မြအားလုံးပဲမင်္ဂလာပါရှင်ရွှေပြည်လောချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပရိသတ်တွေအတွက်တစ်ဆက်ပေးခြင်းနဲ့ဇလန်လေးကတော့စာရေးသူမွမွအင်းလျာရှိတာထားတဲ့ပျောက်တော့လမ်းမှာစံတဝါဝါဆိုတဲ့ဇလန်လေးကိုတစ်ဆက်ပေးခြင်းပါတယ်ရှင်ဒါဆိုတော့ဒီနေ့တစ်ဆက်ပေးမယ့်ဇလန်လေးကိုစလိုက်ရအောင်နော်ဒီနေ့ဖို့ဘာပဲဖြစ်နေနေကိုကိုကိုစိတ်မကောက်ပဲနေမယ်လို့ကျမဆုံးဖြတ်ထားတယ်။ဆုံးဖြတ်ထားတဲ့အတိုင်းဖြစ်စေရမို့အတော့ကိုစူးစမ်းနေရတယ်။ခါတိုင်းလို့သာဆိုရင်စိတ်ကောက်ရုံသာမကနှစ်ရက်လောက်စကားမပြောဘဲနေလိမ့်မည်မယ်။ကျမစိတ်ရှုပ်ရှုပ်နဲ့ခေါင်းဝါစပင်ကိုတအားဖွာပြီးကုပ်ပစ်လိုက်ခြင်းနဲ့သို့တော့အချိန်တနာရီကြာကြောင်းပဲအလှပြင်ဆိုင်မှာထုံးခဲ့တဲ့ဒီစရုံးကိုဖျက်ပြည့်မဖြစ်ပါ။ပြီးတော့လူပုံလေမှမဟုတ်ပါလား။မိတ်ကပ်ကိုအဆက်ဟတ်တဲ့အောင်တော်ကြိုးစားလိမ့်ခဲ့ရတဲ့ကျမမျက်နှာချွေးသည်ချွေးပေါက်တွေနဲ့အစီပြန်နေပြီ။ကျမရဲ့ရောင်းမလောင်ဖြစ်သူကိုကိုညီမလေးကိုလှမ်းကြည့်တော့မျက်နှာငယ်လေးနဲ့ဇပွဲတနေရာမှာထိုင်နေတယ်။ကျမတငယ်ချင်းတွေကတော့အိမ်နေမပြတ်ဆောင်ဆိုင်နေပါရယ်။သူတို့စားလောင်နေကြတော့မယ်။တကယ်တော့ကျမတို့ရဲ့အစီအစဉ်ကိုညနေ9နာရီမှာစရန်ဖြစ်တယ်။အခု6နာရီကျော်ပြီ။ကိုကိုကမှအရှိရောင်မျှမမြင်သေးကိုကိုတငယ်ချင်းတွေကစိတ်ပူဟံမပြပဲကျမကိုနှစ်သိမ့်နေတယ်။ကားပြက်နေတဲ့ထင်ပါရဲ့။ကိုကြည်ဝင်းကဒီစကားကိုပဲစက်ထမချိန်မြောက်ထပ်ပြောတယ်။လေးနာရီခန့်မှာကျမနဲ့ကျမတငယ်ချင်းတစုတို့ကိုကိုကိုယ်တိုင်အဆောင်ကလာကြပြီးဒီနေရာကိုပို့ခဲ့တယ်။ 12 Hotel ရဲ့မြက်ခင်းပြင်မှာကျမတို့အိတ်ခံပွဲအတွက်ဇပွဲကလထိုင်နေအဆင်သင့်ဖြစ်နေပြီ။ကိုကိုကကိုကိုခုပြန်လာမယ်ခဏလေးဆိုပြီးတငယ်ချင်းတယောက်နဲ့ပြန်ထွက်သွားတယ်။တငယ်ချင်းတယောက်ကိုတွားကြူတာပဲဖြစ်မှာပါလို့ကျမထင်လိုက်မိတယ်။တဖြည်းဖြည်းလူဆုံလာပြီ။ကျမတို့လူများများဖိတ်ကြားမထားပါ။ကိုကိုအရင်နေဆုံးတငယ်ချင်းနေနဲ့ကျမနဲ့အရင်နေဆုံးတငယ်ချင်းအလုံးပေါင်း40လောက်သားရှိတယ်။လူကြီးတွေလည်းမပါ။လူငယ်ကြီးတက်တက်ပြောစီလို့တော့သဘောနဲ့အစီစဉ်ခဲ့တယ်။အခုတိုင်းဆိုရင်လူကြီးတွေမပါတာတော်သေးရဲ့။အထူးသဖြင့်မိမိတို့ဒေါ်ကြီးတို့မပါတာတော်သေးရဲ့လို့တွင်းမိတယ်။ကျမမိမိနဲ့ဒေါ်ကြီးကမနက်ကကျမနဲ့ကိုကိုတရားရုံးမှာလက်ထရာတို့သာလိုက်ပါခဲ့ပြီးတော့နေ့လယ်ရထားနဲ့ပခိုးကိုပြန်သွားကြပါရယ်ကိုကိုမိဘတွေကမနက်စာဧကန်ကျွေးမွေးလိုက်တယ်ဒီပွဲကကျမတို့ပွဲသက်သက်ဖြစ်တယ်တင်းမြအချင်းယုံစီစဉ်ထားပါလျက်နဲ့အစမပြောင်းလို့ရတဲ့ကိုကိုကိုကျမစိတ်ဆိုးလာတယ်သို့တော့ဒီနေ့ဒီရက်မှာကိုကိုကိုစိတ်မဆိုးစိတ်မကောက်ပဲနေမယ်လို့ကျမစွတ်တင်ဆုံးဖြတ်ထားတဲ့အတိုင်းကျမစိတ်ကိုတင်းနေရတယ်သူပဲတော့လည်းကိုကြည်ဝင်လှမ်းကိုပြောစမ်းပါကိုကြည်ဝင်ကိုကြည့်ရတာတမျိုးပဲသူသွားတဲ့နေရာကိုသိတယ်မဟုတ်လားသူကိစ္စတစ်ခုခုနဲ့ထွက်သွားတာမဟုတ်လားပြောစမ်းပါဦးရှင်ကိုကြည်ဝင်ကကျမကိုစောစောအပင်တစုံတရာပြောတဲ့မပြောတဲ့စဉ်းစားနေဟန်တူပါတယ်သူပြောတယ်လို့ကားပြက်နေပြီမဟုတ်မှန်းသူသိတယ်သူကစိတ်ရှုပ်ခေါင်းကိုကုပ်လိုက်တယ်ခြေကောင်လှုပ်လိုက်ခြေတိုင်းကြည့်ပဲဘာလဲကိုကြည်ဝင်ရဲ့သူပါသွားလောက်တာလေသူငွေသွားရှာတာမြတ်စွာဘုရားကျမသေးတာဒီလိုက်ချင်တယ်9နာရီမှာစရမယ်မင်္ဂလာပွဲအတွက်4နာရီခွဲမှာငွေရှာရတဲ့ကျမရှင်မှာပူသွားတယ်ငွေများမရရင်ဒုက္ခပဲတငယ်ချင်းနေရှိမှာအရှက်ခွဲလဲတာတေးလိုက်ဖို့ကောင်းတယ်ဆွဆွာသူပြတ်မရောက်သေးပြီစိတ်ပူရသေးထက်အခုငွေအစမပြေဘူးဆိုတဲ့အတွေ့အကျမကိုပိုးနှိပ်စက်နေတယ်။လွန်ခဲ့တဲ့အပတ်ကမိတ်ဆွေတို့စီအားနေငွေလှည့်ထားကြောင်းအစဉ်ပြေလိုက်မှဖြစ်ကြောင်းသူကပြောခဲ့တယ်။ကျမလည်းနောက်ထပ်မမေးခဲ့ပါဘူး။ဒီလောက်တော့အစဉ်ပြေအောင်သူစီစဉ်လိုက်မယ်လို့ကျမယုံကြည်ခဲ့တယ်။အခုတော့ခတ်ပြီ။ကျမအပေါင်းအသင်းတွေဘက်သို့ရရဲ့လှည့်မကြည့်ဝင့်။စရဲကွာ။အရှိတဲ့တငယ်ချင်းတယောက်ကထအော်လိုက်တော့ကျမဟန်ဆောင်၍အနိုင်နိုင်ပြောရင်းဒီကမောင်တငယ်ချင်းတို့ရာသူအရှိကြီးတဲ့မိတ်ဆွေတယောက်ကိုသွားကြုံနေလို့ပါနော်ဘလို့လို့ရမလဲကိုကြည်ဝင်းရဲ့တခုခုချန်ဆန်းမအောင်ကျမကိုကြည်ဝင်းဘက်ကိုလှည့်ပြီးတော့တီတို့တိုင်မရတယ်လိမ္မော်ကြီးအရင်ချထားပေးရအောင်ကျမတို့မျက်နှာရည်မျက်နှာငယ်ကြည့်ပြီးတော့စောင့်ဆိုင်းနေကြတော့ဇပွဲတို့တွေကိုလိမ္မော်ကြီးချခိုင်းလိုက်ပါတယ်အစီစဉ်ကစကားရေကလွှဲနေရပြီစားစရာချပြီးမှလိမ္မော်ကြီးကိုဘေးရနေလိုက်ချပေးရန်ဖြစ်တယ်ဟဲလျာအစီအစဉ်ကတရုတ်ထုံးစံဖြစ်တော့တမျိုးပြီးတမျိုးချပြီးတော့တမျိုးပြီးလည်းတမျိုးသိမ့်ပြီးတော့မှဖြစ်တယ်။သူတို့တောင်းမပါပဲ။ကျမပွဲကိုဘယ်လိုစရမလဲ။ဟောလာပြီလာပြီ။
ကျမရင်ထဲကခန်းစားချက်တည်းကပြောမပြတတ်ပါဘူးရှုတရကိုကိုစီပြေးပြီးငိုချလိုက်ခြင်းနဲ့အရေးဆိုမျက်ရည်ကအလွန်ကျလွရာကျမဖြစ်ကိုမျက်တောင်တစ်ဖက်ဖက်ခတ်ပြီးတော့ဟန်ဆောင်လိုက်ရပြီကိုကိုကိုစီးကြိုလိုက်တယ်ကိုကိုလှမ်းရေးစုပ်ကိုင်နဲ့ကျမလက်တွေကအေးဆက်နေတယ်အားလုံးတောင်းပန်ပါတယ်ဗျကျွန်တော်လမ်းမှာကားပြက်နေလို့ကြာသွားတယ်ကိုကိုအိမ်နေမပြတ်တောင်းပန်ရင်သူ့နေရာမှာထိုင်ချလိုက်တော့ကျမပါရောရောင်ထိုင်လိုက်တယ်။သို့တော့စိတ်ကမအေးလား။အဆင်ပြေလားကိုကို။အိမ်နေမပြတ်ပါနဲ့လား။အဆင်ပြေပါရဲ့။ကိုကိုပြောမှကျမပွင့်မကြတော့လဲအတငိန်နေလိုက်တယ်။တပွဲပြီးတပွဲလာခြားတဲ့ဟင်းတွေကိုကျမမျိုးမကြတော့ပါ။ကိုကိုတငယ်ချင်းတယောက်ကကျမလိမ္မော်ကြီးခွက်တဲ့နောက်ပြောင်ထည့်ပေးတဲ့အရက်အနှင်းငယ်ကိုကျမအမှတ်မဲ့တောက်ချလိုက်တယ်။ပြီးမှမျက်နှာပြတ်သွားတဲ့ကျမကိုကိုကိုကကြည့်ပြီးရှဲတော့တယ်။ရွှင်ရွှင်ပြပြနေစမ်းမှလာရ။တငယ်ချင်းတွေကိုလိုက်ပြီးတော့နှုတ်ဆက်မယ်။ကိုကိုကတော့တငယ်ချင်းတွေကိုတယောက်ပြီးတယောက်လိုက်နှုတ်ဆက်တယ်။တယောက်တည်းလေဝိုင်းထည့်ပြီးတဲ့အရက်တကူကြောင့်လားမသိရွှင်နေပါရဲ့။ကျမလက်ကိုဆွဲပြီးတော့ရွှွှွှွှင်ဝင်အောင်လိုက်နှုတ်ဆက်နေတယ်။တို့တော့ရွှင်ရွှင်ကြည့်ပြီးမှပြင်မယ်။ကျမတငယ်ချင်းတွေကအကြက်ကိုင်းနေကျမတို့ကဘောရာဆောင်တစ်ခုမှစုနေတဲ့တငယ်ချင်းတစုသားဖြစ်တယ်။ဒီညသူတို့နဲ့ခွဲပြီးကိုကိုနဲ့လိုက်သွားမယ်ကျမကိုသူတို့ကကြီးစဲပြီးဆွဲထားတယ်။ကိုကိုကအိမ်နေမပြတ်တဟဲဟဲရှယ်ရင်သဘောပါဗျာသဘောပါ။စားပြီးရင်ရုပ်ရှင်သွားကြတာပေါ့။ဒါလို့ဆို9နာရီခွဲပွဲလက်မှတ်ဝတ်ခိုင်းလိုက်မယ်လေ။သမရယုံမှာအလုံး12ယောက်ရှိတယ်။သူတို့ကတကယ်ကြီးမဲ့ပုံနဲ့ပြောလာရကျမရှင်နဲ့ထိတ်သွားတယ်။ကိုကိုဘလို့စီစဉ်မမလဲ။ကိုကိုကမြက်ခင်းပြင်ပတ်သူကျမကိုဆွဲခေါ်ခဲ့ကမူးမူးနဲ့အန်နေတော့သူ့ရဲ့တငယ်ချင်းကိုစင်ဝင်းကိုသွားခေါ်ရတယ်။လာရလေ။တိတ်အင်းကြီးပြက်တာပဲ။ဒီကောင်စင်ဝင်းအမျိုးသမီးတွေကရုပ်ရှင်ကြည့်ကျင်နေတယ်ကွာဘလို့လောက်ကြမလဲ။ကြည့်စင်ပြလိုက်ပေါ့ကွာ။ဒါတော့မင်းပြောမှလားမင်းမှငွေဘယ်လောက်ကြံလဲ။မင်းလောက်ချင်တာလုလိုက်စမ်းပါကွာငါမှကားပိန်းအပူပါတယ်ဟိုတယ်မှာအပေါင်းထားခဲ့မယ်။ဒီမှာနိုင်လဲရှိတယ်မပူနဲ့။တူတူပြောစမ်းပါကိုစင်ဝင်းရေမူးမူးနဲ့អော်နေတဲ့ကိုစင်ဝင်းကိုကျမတောင်းပန်ရတယ်ကိုကူနဲ့ကျမအထဲကိုပြန်ဝင်လာတော့တငယ်ချင်းတချို့ကပြန်မိုးဟန်ပြင်နေပြီအလကားနောက်ကြပါမိလာရတို့ရုပ်ရှင်မကြည့်ပါဘူးအဆောင်ဝဲပြန်ဖို့တော့ကြည့်ချင်လဲရပါတယ်ဗျာကောင်းမပူရမယ်ကောင်းမူးနေလို့ဒါပေမဲ့နောက်ကားတစီတော့ရှိပါသေးတယ်အိုးနေပါစေတို့သားကြီးရေကဲမမူးတွေကနေပဲကျမတို့ကိုပြန်ဖို့ပါနော်တငယ်ချင်းတွေကိုနှစ်ခေါက်ခွဲပြန်ပို့ရတယ်။မျိုးရေကတငယ်ချင်းတွေကလည်းအရှူရှူပြန်သွားတယ်။နောက်ဆုံးတော့ကိုကိုတငယ်ချင်းတစုနဲ့ကျမတို့သားကျန်ခဲ့ပါတယ်။ကျမရင်ထဲမှာအခုမှပဲအေးပြီးတော့ပေါ်ပါသွားတယ်။ကဲပြန်ချဆိုလိုက်။ဘယ်ကိုပြန်ရမှာလဲကိုကို။ကျမနွမ်းလျားစိတ်ပြတ်စွာနဲ့ပြောလိုက်မိတယ်။တကယ်တော့ကျမတို့ရဲ့မင်္ဂလာဦးညအတွက်တီးတန့်နားခိုရသည်မရှိပါ။လွန်ခဲ့တဲ့6လခန့်ရပဲကျမတို့နှစ်ဦးနေဖို့အင်ရှာခဲ့တယ်။စိတ်တက်အဆင်ပြေမဲ့အိမ်ကိုရှာမတွေ့ခဲ့။နောက်ဆုံးကျမတို့ကြိုက်တဲ့အိမ်ကဒီလကုံမှအရင်လူတွေစက်မှဖြစ်တော့ကျမတို့စောင့်ရအောင်မယ်။အိမ်ရပြီးမှလက်ထက်လို့တော့လေဘေးရင်အလိုရအနေကောင်းရက်သားရွှေ့လိုက်တော့လောလောဆယ်အိမ်ခက်ခဲနဲ့ရှင်ဆိုင်နေရတယ်။ကိုကိုတို့အိမ်ကမြို့လေတိုက်ခန်းချင်းလေးဖြစ်ပြီးတော့အိမ်သားများလာတယ်။ကျမထိုခန်းချင်းလေးရဲ့သွားနေရမှာကိုတွေ့ပြီးအသက်ရှူချက်မိတယ်။ဖြစ်နိုင်အမေတို့ရှိတဲ့ပကုတ်ကိုသာသွားနေလိုက်ခြင်း ਨੇ ကိုကိုလောက်ကရန်ကုန်မှာမှလို့သွားနေလို့မရပြီးတော့ကျမတို့မှာပြားရီစံခရီးထွက်ရလောက်အောင်လဲငွေကြေးမပြည့်စုံကျမကလည်းဖွဲရအလုတ်လက်မဲ့တူကိုကိုလောက်က300ကျောင်းအားကိုပြီးတော့ကျမလက်ထက်ခဲ့ပြီရှိမှမြည်သူတော်ခက်ခဲတွေဖြစ်ပေါ်လာအောင်လဲမသိဘာတွေတွင်းနေရလဲလှရဲ့ကိုကိုတို့အိမ်ကိုပဲပြန်ကြတာပေါ့ကိုကိုကလေးကအကျယ်ကြီးပါနှစ်ယောက်အိပ်လို့ရပါတယ်လှရဲ့ကိုရင်ငွေရလဲအကျယ်ကြီးပါလှရဲ့ကိုကိုကတော့ကျမကိုခမျိုးမျိုးလေးချော့နေတယ်ဟုတ်ပါတယ်အခုလိုပျော်ရွှင်ကြည်နူရမယ်မင်္ဂလာဦးညမှာကျမတွေ့ဝင်နေမဖြစ်တော့ပါကျုံလာသမျှကိုအပြုံးနဲ့ရှင်းဆိုင်ရတော့မယ်ဒီလိုဆိုလဲလှိုင်းလို့ပြန်ကြတာပေါ့ကိုကိုရဲ့ကျမကကိုကိုလမောင်ကိုတွေ့မိပြီးတော့ထလာခဲ့လိုက်ပါတယ်ကဲဘယ်လိုပို့ရမလဲကိုကိုတငယ်ချင်းကကားကိုအသင်ဆက်နှိုးရင်းနဲ့မေးလိုက်တယ်။အိမ်ကိုပဲပေါ့ကွာ။ဘာ?ငါတို့အိမ်လေကွာ38လမ်းအောင်ပေါ့။မင်းကအရှူးလား။
မင်္ဂလာဦးညမှာမင်းမယားအသက်ဆက်ဆက်လေးကိုလူပေါင်း100,000လောက်ရှိတဲ့မင်းတို့ခံလေးရဲ့ခေါ်ပြီးတော့ချွေအောင်ခိုင်းမလို့လားအခုချမ်းနေပါပြီကွာမင်းဟာမဟုတ်သေးပါဘူးကွာတခြားလွတ်လပ်လပ်တနေရာကိုသွားပါလားအိုးအိမ်ရောပဲပို့ပေးပါရှင်ကျမရှက်ရှက်နဲ့ဝင်ပြောမိတော့လေကျမကိုယ်တိုင်လည်းအမှန်ပဲကိုကိုတို့အိမ်ကိုမပြန်ချင်ပါကဲငါတို့အိမ်သာလိုက်ခဲ့ပါကွာအိမ်မှာမိန်းမနဲ့ကလေးတယောက်ပဲရှိတယ်ကွာကိုကိုတငယ်ချင်းကိုဆွမကအဝင်ပြောလာတယ်ဟုတ်သားပဲအဲ့ဒီလိုပဲသွားကိုစိန်ဝင်းကတိုက်တွန်းနေရကိုကိုနဲ့ကျမကသူတို့အစီအစဉ်တိုင်းလိုက်နာခဲ့တယ်ကိုဆွမတို့အိမ်ကအနှင်းစီကုန်းမှရှိတယ်မုံမုံနဲ့မောင်းနေတဲ့ကိုစိန်ဝင်းရဲ့ကားကိုကျမစိတ်ချလက်ချတပြောတပါးစီးခဲ့တယ်ကားလေးကလမ်းမှာခြိုက်နေခဲ့တယ်ပေါ့ဖြတ်နင်းနေရတဲ့အတွက်ခုံပေါက်ရှိန်းထိုးနေတယ်မြို့ပြင်ရောက်လာမှဆောင်းဦးရဲ့အရာသာကိုတိတိတသားခန်းစားလာရတယ်အေးတက်ကအသွမ်းမှုလာပါပြီကိုကိုကကျမကိုရှင်ခွင်နဲ့တွန်းထားလိုက်တယ်ကိုကုတငယ်ချင်းတယောက်ကတချင်းတစ်ပုတ်ကိုတီးဆူလိုက်တယ်ဒီလိုတော့လေပျော်စရာကောင်းတာပဲလို့ကျမတွင်းနေမိတယ်တကယ်တော့ကျမအလွန်စိတ်ကူးရင်တက်တဲ့မိန်းကလေးတယောက်ဖြစ်ပါတယ်ကျမဖက်ရဘူးတဲ့ဝတ္ထုစာအုပ်ထဲကသူတို့သားနဲ့သူတို့သမီးကမင်္ဂလာဦးညအောင်လဲတွေးပြီးတော့စိတ်ကူးရင်ငယ်ဘူးတဲ့ခန္ဓာကြီးကျယ်တဲ့မင်္ဂလာပွဲရအပြန်သူတို့သားနဲ့သူတို့သမီးကကိုပိုင်ကားလေးကိုမောင်းနှင်ပြီးတော့အင်းအားကန်ရှိအထက်တက်ကလေးကိုရှေ့ရှုသွားနေတယ်။အီတလီကအသက်ဆက်ဆက်ဇနီးမောင်နှံအတွက်တည်သက်ဆောက်လုပ်ထားတာဖြစ်ပါတယ်။ပိုးဖဲကလေးပါနဲ့လှပတည်သက်စွာခင်းကျင်းထားတဲ့နှစ်ယောက်အိတ်ကရင်ကြီးဘေးမှာလှပတဲ့မှန်တင်ကုံအသက်ဆက်ဆက်ကလေးရှိနေတယ်။သူတို့သမီးကမှန်တင်ကုံရှေ့မှာထိုင်ပြီးတော့လက်ဝတ်လက်စားတွေကိုဖြုတ်သိမ်းနေတယ်။ထိုချိန်မှာသူတို့သားနောင်နာနေရပြီးတော့အသက်ဆက်ဆက်ဇနီးတယ်လေးရဲ့ပခုံးကိုဆွဲလဲကဤတီကကျမတို့စိတ်ကူးရင်ဇလန်နဲ့ကကျင်စာဦးဇနီးမောင်နဲ့မြင်ကွင်းသာဖြစ်ပါတယ်တကယ်လက်တွေ့မှာမို့ကဲဒီကပဲဆင်းလျှောက်စားပြီးတော့စမောင်းလို့မရတော့ဘူးမှန်ပါတယ်ရှေ့မှာလူသွားလန်းလေးသာရှိပါတော့တယ်ဒီနေရာအထိကြမ်းတမ်းလာတဲ့ကားကိုအနာခံပြီးတော့လိုက်ပို့တာကိုပဲကျေးဇူးတင်ရမလို့ပါနင်းစီကုန်းရှိခွက်လေးကတိတ်ဆိတ်မဲမောင်နေတယ်မျိုးရဲမာလို့မိထိန်ထိန်လင်းမနေလမ်းသွားလမ်းလာတွေကလည်းရှင်းနေပြီကျမကလည်းမမမဲမဲတွေမှာအဝတ်အစားတပြောင်ပြောင်နဲ့ရှောက်လာတယ်ကျမရဲ့ထောင်မြင့်ဖနက်ကမညင်ညာတဲ့လမ်းပေါ်မှာခဲလုံးတွေကိုနင်းမိပြီးတော့မကြာခဏရှိန်ထိုးပြုတ်လဲနေတယ်မမူးပဲလဲကျင်နေတဲ့ကျမကိုကိုကမူးမူးနဲ့ထိန်ပေးတယ်ကိုဆွမရရှေ့ရနေလမ်းပြပြီးတော့ခေါ်သွားတယ်ကိုဆွမရဇနီးကကျမတို့တန်တောဝမ်ပန်းတသာစီးကြတယ်ကျမအတွက်လဲဝတ်စရာအဝတ်ကိုလည်းထုတ်ပေးတယ်။အားနာလိုက်တာပြောစရာမရှိတော့ပါဘူး။သို့တော့မတက်နိုင်။ဒီနေ့ဖို့ကတော့ရောက်လျာကိုဒုက္ခလို့သာမှတ်ပြီးတော့မိလိုက်ရေလို့ကုကုကုအားပေးလိုက်တယ်။ကျမတို့အတွက်ဖျားတစ်ချက်ခေါင်းတစ်လုံးစောင့်တထဲခွဲရကြလာတယ်။တစ်လုံးနဲ့တော့ခြံတော်တော့သူတို့ရဲ့ကလေးငယ်ကိုညာတာကပြန်ပေးရတယ်။စောင့်လျာအေးစိန်လာတယ်။တကားပေးလိုက်ပါအောင်ကုကုရဲ့အေးရပေါ်ပြင်းလဲလိုက်တော့ကိုကိုကကျမပြောမိတယ်။ပိတ်စရာတကားမှမရှိတာလှရဲ့။ဟမ်။အခုမှကျမတေးချကြည့်မိတယ်။အိမ်ရှိထရန်ကွက်ကြားရိုက်ထားသောတကားချက်ကလွဲပြီးတစ်သားတကားစီမရှိ။ထို့ကြောင့်လေတဟူဟူတိုး၍တဆိတ်ဆိတ်အေးနေပါရဲ့။ကိုကိုကကျမကိုရှင်ခွင်ထဲဝှက်ထားပြီးတော့ဆောင်းနဲ့ထွေးပွေထားတယ်။သူ့တိုင်အောင်ကျမနှရွက်လေးတွေအေးဆက်နေတယ်။ကျမဘာကိုထင်းနှန်းလာတော့ကိုကိုရဲ့နှကောင်းဖျားလေးပင်အေးဆက်နေတယ်။မင်္ဂလာဦးညမှာမတွေးကောင်းသောရာကိုကျမတွေးနေမိချေတယ်။မေတ္တာနဲ့ထွေးတိုင်းလဲမနှွေးပါလားကိုကိုရဲ့။ကိုကိုရိုးအင်ကဆက်နပေးသားကျဲတဲ့တိုက်ခန်းလေးများသာဖြစ်တယ်။ကျမကတော့ဒေါသူပြပြအင်ကိုကြည်ကြဲဝန်းဝန်းနေလာတဲ့သူဖြစ်တော့ဒီလိုတိုက်ခန်းခြင်းလေးမှာအသက်ရှူကျက်လာတယ်။လူရည်ကိုကြည့်ပါဦး။ဒီမှာအတိပတိကြီးလို့ဆိုရမယ့်ဖွားဖွားမြင့်ကိုကိုရိုးအဖေကိုကိုရိုးအဖေရဲ့အမကိုကိုကြီးကြီးဖြစ်သူဒေါသူစာကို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 ထွန်းတာနဲ့ဇနီးပြင်သားသမီး၃ယောက်ကိုကိုညီမအပြူပေါက်လေး၁ယောက်နဲ့ဆိုအားလုံးပေါင်း၉ယောက်ကျမနဲ့ကိုကိုပေါင်းတော့၁၁ယောက်မလူးတာမလဲတာပဲကိုထွန်းတာရဲ့ကလေး၃ယောက်ကလည်းစူလာဆော့လာလုံးနဲ့ကလေးတွေရဲ့မိခင်ကလည်းသူတို့ရဲ့သားသမီးတွေကိုဟဲ့ဆိုပြီးတစ်ချက်မငေါ့စဘူးသမင်းချက်ချင်ရလွဲပြီးတော့ကျန်တဲ့ချိန်တွေမှာဝတ္ထုမဂဇင်းဆောင်နဲ့မှွင့်လျော်နေတယ်တအိမ်လုံးကြောက်ရတာဖောက်ဖောက်မြင့်ပါပဲသူရဲ့နောက်ထူထရလိုက်သူကထောသူစားဖြစ်ပြီးတတိယဆွဲသူကတော့မိကောင်ပေါမလေးအင်းမြဆန်သာဖြစ်တယ်။ကိုကိုဖေဖေဦးဆန်သာကတော့လူရိုးလူရေး
အမေနဲ့အမကိုတန်ရောစင်ကြည့်တယ်။သားသမီးတွေကိုခင်တွေ့တယ်၊မြေးတွေကိုချစ်တယ်၊ချွေးမတွေကိုလိုက်ရောတယ်။ကိုကိုတို့ကိုအထဲကြီးပြက်တွေလို့ဆိုရမယ်။ဖွားမြင်ရတဲ့ချင်ရရှန့်ရှန့်တောက်ထင်ပေါ်ခဲ့တဲ့ရဲမင်းကြီးကတော့မိမချောကြီးဖြစ်ခဲ့တာ။ဖေဖေဒီလည်းပြန်တန်းဝင်တန်းအရာရှိကြီးတယောက်ဖြစ်ခဲ့တယ်။ကြည်ကြည်သူစားတက္ကသိုလ်မရောက်ခဲ့ဘူးတော့လေသူခိတုခာနာမည်ကြီးပေးဆိုတဲ့သာသနာပြုကြောင်းထွက်မာနာခဲ့တူ။ဒါကြောင့်ကိုကိုမိဘနဲ့ဆွေမျိုးတော်ဝါရအရာရှိရှာကန်သားသမီးတွေကအထင်ကြီးတယ်။ပညာတတ်လူရန်းစားတို့ကလူရဝန်တယ်လို့ထင်တယ်။အကိုကြီးကိုထွန်းတာကုံသွေးဌာနအရာရှိတူဖြစ်ပြီးတော့သူစနီးမခင်မာလည်းမြို့နယ်ဆရာဝန်ကြီးတူရဲ့သမီးဖြစ်တယ်။သူမကိုရိုင်းကစင်အောင်ပြီးတော့ကြောင်းထွက်ခဲ့သူဖြစ်သည့်တိုင်ခုခေတ်ပညာကိုအထင်မကြီးသူမတို့အဖို့အလောက်ကိုင်လို့ဆရာမလို့ရွှေပေါ်မြတန်လို့ခုံယူတတ်တယ်စနစ်ပေတိုက်ခန်းချင်းလေးမှာနေထိုင်နေရသည့်တိုင်အီမီသားစုရဲ့စိတ်ဓာတ်ကရွှေတောင်ကြားလန်းကတိုက်ကြီးရှင်နေတဲ့အလားဟန်တခွဲသားနဲ့သွာလာဆက်ဆံတတ်တယ်သူတို့ကိုယ်တိုင်ကအကြောင်းမလာ၍ချမ်းချမ်းသာသာရှဲရှဲတောက်မနေနိုင်သည့်တိုင်နေနိုင်တဲ့ဆွေမျိုးတွေရဲ့ဂုံကိုဖော်ထုတ်ပြီးတော့အမြဲတမ်းဝင်ကြွားတတ်တယ်ကိုကိုပင်ဆွေမျိုးတွေကမောင်နှမဝမ်းကွဲတော်သူတရားသူစီတူရဲ့သမီးတက္ကသိုလ်ကကတိကဆရာမတူနဲ့ပေးစားရင်စေးဆက်ဖို့ရဲလို့ជីជីသူစားအမြဲပြောလို့ရှိတယ်။ကိုကိုကသူတို့စကားကိုနားမထောင်မနဲ့ကျမကိုလက်ထပ်ခင်းရန်တူပါတယ်။ကျမကတာမန်ကုန်တဲ့သားသမီးဖြစ်ပြီးတော့ကျမကိုသူတို့အထင်မကြီးပါ။ပြီးတော့ရိုးရိုးနဲ့တောဆန်ဆန်ဝစားတတ်တဲ့မမီတို့ကိုကြည့်ပြီးထင်သေးပုံရတယ်။ကျမဖွေရခဲ့တဲ့တိုင်အလုံးလက်မဲ့တူတာဖြစ်တယ်။နောက်ခံအဖြစ်လဲမခင်မာတို့လိုကုန်မရှိလာကြ။မနေ့အရာထိုင်ဖွားမြင့်ဆိုင်အတန်အားဆန့်ညီပြီးထွက်လာတယ်။အသက်80ကျော်တော့လဲဖွားမြင့်ကကျမတန်ဆွမ်းလာတယ်။သူ့ရဲ့မျက်နှာတုပ်ပေါ်ပါကိုသူကိုယ်တိုင်လျှော်တယ်။အင်းကြီးလုံးကြီးတွေကိုတော်သူစားလွှဲပြီးတော့မြည်သူမလျှော့ဖို့ပေးပြီးမရ။ဟဲ့အမလေးအိတ်လိုက်ကြတာနော်6နာရီထိုးတော့မယ်ဟဲ့။ဖွားမြင့်ရဲ့အတန်ကြောင့်ကျမငေါက်ခနဲထထိုင်မိတယ်။ညာကိုကိုအဆွဲကောင်းတဲ့အတွက်9နာရီခွဲပွဲရုပ်ရှင်သွားကြည့်မိတယ်။ပြန်လာတော့သူများတွေအိတ်တုံးနှစ်ယောက်တည်းလွတ်လပ်လပ်မိဖို့ကြောင့်မှစကားပြောနေပြီးတော့နှစ်နာရီထုံးမှအိတ်ရဝင်ဖြစ်တယ်။အေးရင်းမွားလို့ခေါင်းမူရတဲ့အထက်ကိုကိုကလေးမှနှစ်ယောက်ပေါင်းအိတ်ရရခြေလက်မဆန့်တာသဖြင့်ညောင်းညာကတ်ခဲနေတယ်။ကိုကိုကကျမကိုအသာပြန်ဆွဲရိတ်အိတ်စီတယ်။ကျမတို့နှစ်ယောက်ကလေးကိုကလကတခုနဲ့သာကာယံထားတယ်။အိတ်နေစမ်းမလှန်ရ။အခုလိုအော်ရာဖွားမြင့်အချက်ပဲရိုးနေပြီ။အိတ်သာအိတ်စမ်းမတော့ကြာနေမကောင်းဖြစ်နေမယ်။မအေးရဲဦးကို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 ယုံသွားဖို့အင်းကြီးမိဖို့မတတ်ရသေးဘူး။တော့ကြာလင်အဝတ်တောင်အလှင်မရမလုပ်ပေးဘူးလို့ကြည်ကြည်သူစားပြောနေုံမယ်။မိဖို့မတတ်ရသေးလဲ။ဒီတန်းဝတ်သွားပါမယ်ကွာခဏဖြစ်ဖြစ်လဲနေပါဦး။ဟဲ့မခင်မကြီးလည်းနေကြီးသားတွေစားဖို့တောက်ဖို့ထပြီးချက်ပြုတ်ပါလားကြီးတို့ကြီးများနေရင်လေဘလို့နေမလဲမသိဘူးကြီးစမ်းကျင်တယ်မခင်မအိတ်ခန်းထဲကနေအိတ်ချင်မှုတို့ထပြီးတော့ရေချိုးခန်းကိုဝင်သွားတယ်နောက်မှသူ့ရဲ့တာအငယ်ဆုံးတူတူကအခန်းဝမှာရှက်ပြီးငိုတယ်တူတူလေလာလာအန်တီစီလာကျမမနေတာတော့ဝင်ချော်တယ်ထိုစဉ်အင်းမြဆန်သာလုံကြီးရင်ရှာမလုံးတလုံးနဲ့ရေချိုးခန်းဝမှာရှက်ပြီးတော့တကားကိုတုံတုံထူပါတယ်မမခင်မမမခင်မမြ мян လှုပ်ဆံပါဒီမှာကြောင်းမီပဲနေတော့မယ်အေးပါခဏလေးမျက်နှာသိရုံပါမခင်မရေချိုးခန်းကထွက်ပြီးတော့မိဖို့ကန်နဲ့ဝင်သွားတာတို့တူတူကငိုယူလိုက်ပါသွားတယ်မခင်မရဲ့သမီးနဲ့ဒါအကြီးနှစ်ယောက်ကမိဖို့ကန်ထဲမှာဘယ်ချိန်ထဲကရောက်နေလဲမသိထမင်းစပွဲကိုထိုင်ကမလီရသေးတဲ့ပေါမို့ကိုဝိုင်းဖဲ့နေကြပြီအမလေးတော်ကဲလိုက်တဲ့ဟာရီလူကြီးတွေပုံဖျားသေးဘူးဟဲ့ကုံတော့မယ်ပအောင်တခုလုံးကျွတ်ကြိုက်ထားတယ်လို့ပဲဒါပေးစမ်းကျမမုံလေးရဲ့ဓာတ်ကိုအလှည့်မြန်ယူပြီးတော့တော်သူစားလက်ထဲကိုထည့်ပေးလိုက်တယ်အိုးရှင်နွေအဖြစ်ဆူရကြနေပြီဆန့်စေးလို့မပြေးသေးဘူးလားရှင်နဲ့စီကတော့ကုံပါပြီနော်တော်သူစားတည်ထားတဲ့ရှင်နွေအိုးကမက်ခင်မှာဆန့်စေးမပြေးခင်ဆူနှင့်ပြီအီအစီစဉ်ကလည်းနေ့စဉ်လွှဲနေကြဖြစ်တယ်အမန်ကရှင်နွေးဆူရာနဲ့မခင်မရဲ့ထမင်းဝတင်ရအစင်းသင်းဖြစ်နေရမှာဒီအတွက်ကျမတို့လည်းတာဝန်မကင်းပါကလေးသုံးယောက်မိခင်မခင်မအရင်ဥစွာထား၍ထမင်းကိုပြင်ဆင်သင့်တယ်မဟုတ်ပါလားဒါအောင်မခင်မကလည်းဂျင်းနဲ့မတူညှူဆူရယ်ဒေါ်သူစားကလည်းစောင့်မြောင်းပြီးတော့ပြောဖို့ရယ်ချွေးမတယောက်ထဲနော်ရှီအားလုံးပြည့်တယ်
ချွေးမနှစ်ယောက်ရှိတယ်နော်ရှေးတိုးမှမပြေဘူးဆိုလို့ဖြစ်နေပြီတော်သူစားစကားကိုကျွန်မနားလေတယ်အိမ်တိုင်မှာချွေးမတစ်ယောက်တည်းရှိတော့ကတွက်ကမဲ့သူမရှိတဲ့အတွက်တယောက်တည်းလောက်ကန်ရအိမ်မှာရှိတဲ့ရှေးကိုအားလုံးရှေးပြစ်အောင်ခတ်တယ်ချွေးမနှစ်ယောက်ရှိလာတော့ဒူးနဲ့ဒူးတွက်ကပ်ပြီးတော့မခတ်ကြတဲ့အတွက်ရှေးတိုးမှမပြေတဲ့အဖြစ်ကိုစကားပေါ်မှာဆိုခြင်းမှာကျွန်မအနေနဲ့တွက်ကပ်လို့စိတ်မရှိပါတို့တိုင်အောင်အိမ်လုတ်တွေကိုစံတဝါဝါစတင်လောက်ကင်နေရတဲ့သူဖြစ်တဲ့အတွက်အထာမကြလာသေးပြီးတော့ကျမအေးမြကြီးမားတဲ့မိသားစုနဲ့လည်းမနေခဲ့ဘူးပါဤသို့လည်းကြီးမားတဲ့မိသားစုရဲ့တာဝန်ကိုမထမ်းဆောင်ခဲ့ဘူးကျမတို့မိသားစုမှာအမေဒေါ်ကြီးနဲ့ကျမပါပေါင်း၃ယောက်သားရှိတယ်ကျမမမေနဲ့ဒေါ်ကြီးတို့ရဲ့တူရဲတော်ချစ်သမီးဖြစ်တယ်ကျမကိုကလင်းငယ်ပမာရှူရအလိုလိုက်စေပါတဆူဖြစ်တဲ့အချိန်ကျမတို့အချိန်တွေကတိမ်တိမ်ငငယ်မရှိခဲ့အမေကဈေးရောက်နေဒေါ်ကြီးကဆက်ချုပ်ထယ်တွေအိမ်ကိုကုဘော်လောင်ပတ်အိမ်ပေါ်ရှိတယ်ကျမကလည်းမီးဖို့မဝင်ခဲ့ရပါဘူးငွေကိုကင်ပြီးတော့မခံခွဲရဘူးဒါကြောင့်လည်းကျမအိမ်အောင်ပြုမယ်ဆိုတော့အမေကစိတ်မကောင်းဒေါ်ကြီးကလည်းအားအသင့်ကြတယ်အခုခေတ်ကလင်ရောမရပါအလုံးလုံးမှတန်ခါရှိတာသမီးကအလုံးမရသေးပဲနဲ့ဖြစ်ပါမလားမမေကကျမအတွက်ပူပန်တောင်းတပြီးတော့ပြောရှာပါတယ်တစ်သလုံးကျွေးမွေးပညာသင်ပေးခဲ့ပြီးသမီးလို့စားတပြားမှမစားရသေးတဲ့တိုင်သူတို့အတွက်စိတ်မခုပဲသမီးအတွက်သာပူပန်ပေးနေတဲ့မမေမြတ်တာကိုကျမလေးစားမိတယ်သမီးလည်းမကြခင်လောက်ရမှာမမေအရှင်တလုံးအင်တာဗျူးဖြေထားတဲ့လောက်ကမကြခင်သိရမယ်ရမယ်လို့လည်းထင်တယ်အေးလေသူများခက်ကတော့ဘာမှမပူရဘူးဟဲ့ခိုးရလိုက်ပြည်လဲပျော်ပျော်ပဲသူများရင်တလားကိုတရင်သွားစားနေလို့ရတယ်သမီးတို့ရှိထားတဲ့ဆိုရဲအင်္ဂါရောရမှာလားရမှာပါမမေရဲ့တို့တိုင်အောင်မမေဒီကျမအတွက်လက်ဝတ်လက်စားအပြည့်စုံနဲ့ငွေ2000ကိုအတင်းထည့်ပေးလိုက်တယ်ကျမရန်ကုန်ပြန်ရောက်ချင်းဘက်မှာအပ်ထားတယ်ကျမတို့အတွက်အင်္ဂါပေးရင်တော့ဥခွက်ခံရအစဝယ်ရချမ်းအောင်မယ်လေကိုကိုဖေးဘီကိုတိုင်းကပခိုးကိုလိုက်ပြီးတော့မမေတို့နဲ့တွေ့ဆုံတယ်ကိုကိုမှအမေမရှိတော့အဖွားမကြီးကောင်းကောင်းနေမကောင်းလို့ဆိုကဟိတ်မလားခဲ့အခုပုံစိုးဖွားမြင့်လိုက်မလာတာတော်သေးရဲ့လို့ကျမတွေးလိုက်မိတယ်။မမေနဲ့ဒေါ်ကြီးတို့ကအေးစိတ်ရိုးသားသူတွေဖြစ်တဲ့အတွက်ဖွားမြင့်လိုပုံစံမျိုးကိုမြင်လင်ကျမအတွက်စိတ်ပူကြမှာကတော့မလွဲမသွေပါပဲ။လက်ချက်တဲ့မနက်ကဒေါ်သူစာနဲ့စကားပြောရမှာဒေါ်ကြီးကမျက်နှာပြနေတယ်။မမေကမသိရန်ဆောင်ပြီးတော့အလိုက်ထိုက်ပြောတယ်။ဒေါ်သူစာလေတန်းကထုံးစံတိုင်းထက်စီးရဖြစ်နေတယ်။ကျမကမျက်နှာပူပူနဲ့နေနေရတယ်။အခုလိုမျိုးကျမမျက်နှာငငယ်နဲ့နေရတီကိုမြင်လျင်မမေရှင်ချိုးလိမ့်မလားမသိကိစ္စမရှိပါဘူးလေနောက်တစ်ပတ်လောက်ပဲနေရတော့မှလို့စိတ်တင်းပြီးတော့ဟိရွက်တွေဝိုင်းစိတ်လိုက်တယ်လာကုန်ရင်တော့အိမ်ရတော့မယ်ဒီတော့မှကျမစိတ်တိုင်းကြအိမ်နောင်လေးကိုဖန်တီးပြီးတော့ကိုကိုနဲ့ပျော်ပျော်ကြီးနေတော့မယ်အခုတော့ကျမတို့ကလက်ထပ်ပြီးတဲ့အချိန်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်မနေရကိုဆွမြင့်တို့အိမ်မှာနေခဲ့ရတဲ့၃ရက်တားမြပဲအပျော်ဆုံးနေလို့ဆိုရမယ်သို့တော့သူများအိမ်မှာကြာကြာနေမဖြစ်ပြီးတော့ကို့အတွက်သွားရလာရလည်းရှိသေးတယ်အိမ်အောင်ကြသည်ဆိုလျင်ပင်တကယ်ကိုတိုးတိမ်ထူထောင်နိုင်မှအိမ်အောင်ရသာပေါ်လွင်နိုင်တော့မယ်လို့ကျမတွေးမိတယ်လက်ထက်ယုံနဲ့အိမ်အောင်ပြုတ်တယ်လို့မဆိုနိုင်သေးအခုကျမတို့လက်ထက်ပြပါပြီအိမ်အောင်ထူထောင်မှုလို့သေးတယ်အများကြီးလို့သေးတယ်ရှေ့လျှောက်ရှင်းဆိုင်ရအောင်မယ်ကိုကိုဒီနေ့အိမ်စပေါ်သွားပြရမယ်နော်ကျမအမျော်လင်းမျော်ကဲတဲ့နေ့ရောက်မှာကိုကိုကိုကျမတတိပေးတယ်တော်သူစားကလည်းဒီနားမှာပဲရှိနေတာပါ။တာဝတိမထမိ။ဒီမှာပဲစီစီလုံးလုံးနေလိုက်ပါလား။အိမ်စဘောကလည်းစီးကြီးပါရဲ့နဲ့။အိမ်လာကလည်းတလားတလားပေးရတာနဲ့နေတာ။ပြီးတော့ညီအလုံးမရခင်စွန့်မီဆောင်မရှိတာပေါ့။ကျမကိုကိုမျက်နှာကိုအာကိုတစ်စီးကြည့်မိတယ်။ကျမအနေနဲ့ကိုကိုသာအာကိုရရှိပါရယ်။ကျမဒီမှာမနေချင်ပါ။အနေချင်းချက်စိတ်ချင်းချက်လာတယ်။ကျမအလိုလိုသိနေပြီ။တို့တိုင်အောင်ကိုကိုနှုတ်ကစကားတွတ်တွတ်မထွက်ခဲ့ပါစေ။အေးသွားတာပေါ့ကိုကိုရုံးကပြန်ဝင်လိုက်ပါမယ်။တကယ်တော့ဒီနေ့ဖို့ကိုကိုကရုံးကနေခွင့်ယူပြီးတော့အင်ကိစ္စလုံးမရမယ်လို့ကျမထင်ခဲ့တယ်။ကျမတို့အတွက်အရေးကြီးလာတဲ့အရေးကြီးဆုံးလို့ဆိုနိုင်တဲ့အစ်စရက်ကိုကိုကိုကအေးဆက်ဆက်လုပ်နေပုံကိုကျမနားမလည်နိုင်ပါ။ကျမတို့သူစားမသိအောင်မျက်နှာရေးပြပြီးတော့ကိုကိုကိုအိယာနာခေါ်လာခဲ့တယ်။ကျမတို့အတွက်တီးသက်နေရလို့ကလကချားထားတဲ့ဒီအိယာလေးသာရှိတယ်။နေပါဦးကိုကို။လိုင်းတို့မှာအိယာဖို့တိတ်ကိုရှေးကြည့်နေရမဟုတ်လား။ကိုကိုခွင့်ယူပြီးတော့သွားပါလား။
ဘာလဲကိုကိုကဘာစစ်စစ်သူစားစကားကိုနားထောင်ပြီးတော့မပြောင်းမဲနေတော့မလို့လားကျမကိုကိုအားမလို့အားမရမင်းနဲ့မျက်ရည်တွေလဲလာတယ်ကိုကိုကစိတ်ပြက်လက်ပြက်နဲ့ခရင်မောထိုင်ချပြီးကိုကိုသိရပေါ်လာရကိုကိုမှပြောမပြချင်တဲ့ခက်ခဲတစ်ခုရှိနေတယ်အိုးပြောပါတော့ကိုကိုရဲ့စပုံငွေပေးဖို့ငွေမပြည့်တော့မဟုတ်လားလိုက်ငွေတွေကိုထုတ်လိုက်မယ်လေတော်သူစားစကားကိုလည်းအခုမှကျမစဉ်းစားမိတယ်ကိုကိုကလူတဲ့ငွေကိုအိမ်ကနေတောင်းကောင်းတောင်းလိုက်မယ်ထိုကကြည်ကြည်သူစားအနေနဲ့လွယ်ကူကူထုတ်ပေးလို့မှမဟုတ်ပြီးတော့အကိုကြီးကိုထွန်းတာပဲယခုတိုင်အင်းသီးချမနေနိုင်သေးကျမတို့တွင်ငွေထုတ်ပေးရင်တရားမှမဟုတ်ပေလက်ငွေကိုကိုကိုမတုံးချင်ပါဘူးကွယ်ပြီးတော့အိမ်အောင်ပစ္စည်းတွေဝယ်ဖို့ရှိသေးတယ်ဒီလိုလုပ်မယ်လေငွေကိုပစ္စည်းဝယ်ဖို့ခြံထားမယ်ဟိုလှရဲ့လက်ဝတ်လက်စားတွေโอ้ไหลดาสุปูซูกูมาบ่ไหลเมเมติ๋นเบ้ก้าวมามะเลยเมเมไม่ติ๋นหน่อยมากูกูเยดาริไหลแลอเมยวดตามาบ่หอบเป้พี่รอตะหยอกสีมาปองยองปองท้ามาบ่ากูกูเอไหลโนอศีปีได้กาเปลี่ยนด้ว่าบ่ลุบบ่ากูกูเยไอ้ย่าบัวตาอเยจีดาตะจ้าหาริโอซึนซ้ามะเนเนพี่รอไหลปิสิเยลุคว่แช่มะเนเนกูกูไหลโนวาลินเยมะย่าเยผิดลาบิเป้ရှိတဲ့ပစ္စည်းကိုနှစ်ယောက်လုံးကပိုင်တာပေါ့နောက်ဆုံးတော့ကိုကိုသဘောတူရတယ်ကျမရဲ့လက်ဝတ်လက်စားနဲ့ကျမမဝတ်ချင်ဆုံးရွှေဆွဲကျူးတွေကိုလက်ကောက်တံကိုထုတ်ပေးလိုက်တယ်မိမိတို့ကရှေးလူကြီးဆန်ဆန်ရွှေကြီးတက်တက်တနင်တဘိုးလောက်ထားကျင်တာဖြစ်တယ်ကျမတော့ဆန်လာတဲ့ဆိုကမြည်သည့်ခါမှမဝတ်ခဲ့ကြောက်နဲ့ရောသောပစ္စည်းလေးတွေကိုသာရှံဖယံကဝတ်တက်တယ်အခုမှဟဲ့ရွှေဆိုတာဖို့မစုံဘူးအရှိကြုံလာရွှေကြီးတက်တက်ကမှငွေရဖို့လွယ်တာလို့ထော်ကြီးပြောခဲ့ဘူးတာကိုသတိရပြီးတော့မိမိကိုကျေးဇူးတင်မိတယ်။သူနေ့ကကိုကိုပြန်လာတာကိုမျှော်ရတာကျမအမောဆုံးပါပဲ။ညနေ9နာရီလောက်မှာတော့ပြန်ရောက်လာတယ်။ညနာမကောင်းအဆင်မပြေဘူးလားရေ။ကိုကိုလဲလှိုင်းပစ္စည်းတွေကိုတယောက်စီမှာထားပြီးတော့ငွေ2000လငင်းသွားပေးတာပဲ။ပထမနေတဲ့သူကစိတ်တွေမပြောင်းတော့ဘူးလေကွာ။စိတ်ပြက်လိုက်တာ။ပြောဝယ်ရလည်းမရှိတော့ပါဘူး။ဒီတကအိမ်ထက်ရှာရင်တော့တနှစ်လောက်တော့ကြောင်းပါလက်ချက်ပြီးတဲ့နောက်ပထမဦးဆုံးအကျင့်ဖြစ်တဲ့ထိုညကကျမငုံမိပါတယ်မခင်မှာထမင်းဟင်းကိုစားခြင်းစပွဲဖြစ်အောင်လို့ကောင်းကောင်းချက်တတ်သူဖြစ်တယ်မိဘတွေကချမ်းသာရေးပညာသင်မပြီးတော့ဘဲနဲ့သမီးကိုယောက်ျားကောင်းကောင်းရဖို့ပွဲထက်လာဖို့အတွက်သာသင်ပေးလိုက်ရန်တူတယ်သူကသူလှအောင်နေတယ်ထမင်းကောင်းကောင်းချက်တယ်ထမင်းပွဲကိုခင်မင်မီခင်းချင်းပြတတ်တယ်ဒါကိုအမြဲဂုဏ်ယူလို့ရှိတယ်သို့တော့မခင်မှာပြင်းရတတဲ့သူ့ရဲ့အချင်းကိုသူမဖြောင်းနိုင်သေး။သူ့ကိုယ်သူအလှပြင်ပြီးတော့တော်ရမဆောက်အုံနဲ့အချင်းဖြုံးနေတတ်တယ်။ကျမကတာမန်မိဘတွေကနေပေါက်ဖွားခဲ့တဲ့တာအိမ်မှာမိဖို့ကြောင့်ဦးမဆောင်ခဲ့ရအောင်။တော်ကြီးကကျမကိုမိဖို့ရဲအဝင်မခံ။သူ့အတွက်ကျမမှာတကွက်မျက်နှာငယ်ရတယ်။ချမင်းဟင်းကိုကျမမနိုင်နေတဲ့အတွက်အိမ်မှုကိစ္စဘာကြီးရအသေးဖွဲတွေကကျမစီရောက်လာတယ်။တအိမ်လုံးကိုလဲချင်းရှင်းလင်းရတယ်။စာပီးသမျှပကံနေထိုင်ငံဆေးရတယ်။ကျမကမခင်မရဲ့လက်တူလက်တောင်ခိုင်းရမဲ့သူတူတာဖြစ်ချေတယ်။မခင်မချက်ပြုတ်ပြီးစီသွားရနဲ့ကျမမိဖို့ကြောင့်ရှင်းလင်းပြီးတော့ထမင်းပွဲအတွက်ပကံနေကိုအသင့်ပြင်ထားရတယ်။ရုံးချိန်မှာလဲကျောင်းအမီစားတော့ဆိုင်သွားမဲ့စားတော့သွားမဲ့သူတွေအတွက်ခုခတ်ပေးရတယ်။ကလေးတွေကိုတဝိုင်းကျွေးရတယ်။အင်းမြဆန်သာထမင်းဖို့အသင့်ပြင်ရတယ်။အင်းမြဆန်သာအမဲလူလူကျောင်းချိန်ဒီမှာကမန်းကရန်သွားလေးရှိပြီးတော့သူရဲ့ထမင်းဘူးကိုပြင်ဆင်ချိန်မရပါသေး။အားလုံးစားတော့ပြီးရင်တော့အိမ်ထဲကိုလှဲချင်းအဝတ်ဟောင်းတွေကိုလည်းလိုက်စုပါရယ်။ဖွားမြင့်အဝတ်ကိုထော်သူစားသူ့ရဲ့အဝတ်တွေနဲ့ပေါင်းလျှော်ရယ်။အကိုကြီးကိုထွန်းတာတို့မိသားစုအဝတ်ကမခင်မနဲ့ပြီးတယ်။ဖေဖေနဲ့အေးမြဆန်သာတို့အဝတ်တွေကကျမစီရောက်လာတယ်။တကယ်တော့အေးမြဆန်သာကိုယ့်ဝတ်ကိုလျှော်ဝတ်ဖို့ကောင်းပါရယ်။ခုတော့သူ့ရဲ့ထမင်းဟောပဲမကောင်းတဲ့၍သူ့မှာအနိုင်နိုင်လျှော်ရတယ်။ဒါရောရှိသူကနေမကြခဏပုံထားတတ်သေးတယ်။ဒါရောကျမလစ်လူရှူနိုင်တယ်။ကိုကိုအင်ကြီးရင်းနဲ့တို့ရောပြီးတော့လာထည့်ထားတဲ့သူ့ရဲ့အင်ကြီးတွေကိုတော့ကျမဖဲချထား၍ကောင်းပြီလား။အားလုံးထမင်းစားပြီးတော့အဝတ်လျှော်ပြီးလင်ကျမအားနေတတ်တယ်။ကျမအလုတ်ကအဆင်မပြေသေး။ကျမတို့မှာအင်းစေးကုန်ကြခြင်းမရှိတော့လဲငွေပို300မရှိ။ကိုကိုလာကလက်ထက်ဆင်ဟာအကျွေးတင်ခဲ့တဲ့ငွေတချို့ဖဲဆက်နေရတယ်။ဘွားမြင့်ကိုနာဂရောစင်ကလည်းငွေတရာကိုကရောရတယ်။သို့တော့အေးစိတ်ထဲပြန်ထည့်ရတယ်ဆိုတော့ဒေါ်သူစားဆိုရဲဟုတ်ပြီလေမြေ။အိမ်ခွဲနေပြီးရင်တော့က
ကတော့ဆရာမလို့တော့လို့ကိုကိုကဆိုရဲအရှိကြီးကတော့ကျမအလို့ရဖို့ဘာမှအထားတဲ့ကျမငွေတွေကိုအိမ်မရမချင်းထုံမသုံးသေးနဲ့လို့ကျမနဲ့ကိုကိုသဘောတူထားတယ်။အိမ်ကလည်းတော်တော်နဲ့ရဖို့မလွယ်။နောက်ထပ်တွေးသမျှသဘောငွေကသူ့ထပ်ပိုးပြီးတော့များနေတယ်။အနည်းဆုံး3,000လောက်တင်နိုင်မှအိမ်ရတော့မယ်။ဒီစားတဲ့ဒီအိမ်မှာအဆင်ပြေပြေနေသွားနိုင်ဖို့ကျမကြိုးစားရမယ်။မမီတို့စီခိတ္တပြောင်းနေလို့တော့လေကိုကိုကခွင့်မပြုကျမကိုရိုင်းကလည်းတိတ်မသွားခြင်းကျမရဲ့အိမ်တော်ကြီးကိုမမီတို့ကမေးလာလေမရေမရာဖြေရမှာကိုကျမကြောက်မိတယ်ကျမအကက်ခဲတွေကိုမမီတို့ကိုမသိစေချင်ပါအားလုံးအဆင်ပြေပါရဲဆိုတဲ့စာရီတို့ဒါကျမအကြောင်းထအောင်ရေးပို့နေတယ်တမီတို့အိမ်ရမှာပဲမမီတို့ကိုလာတော့မယ်လို့မမီကလည်းအလိုက်တသိနဲ့ကိုပြန်ရေးရှာပါတယ်ကိုကိုတို့ရင်မနေသမျှကာလပတ်လုံးမိသူနဲ့မှပြဿနာမဖြစ်လို့ပါကတော့ကစားလည်းမဖြစ်လို့ပါကိုကိုကိုလည်းမိသားစုနဲ့မိမကြားဖြံများတဲ့သူတယောက်အဖြစ်မျိုးမကြုံစေချင်ပါအီဒီယာကျမရဲ့ဆန္ဒပြဿနာကိုရှောင်ကျဉ်သည့်တိုင်အောင်တနေ့မှာတော့ပြဿနာနဲ့ကိုရင်ဆိုင်တိုးရပါတယ်ပြီးတော့လည်းမဖြစ်ချင်ဆုံးသူနဲ့မှဖြစ်ရတယ်သူကအိမ်မြဆန္ဒချုံနေရအိမ်မှာငပတ်မှုချက်တယ်ဈေးကိုတော့သူစားသွားပြီးတော့ဝဲလာတယ်မခင်မှာချက်ပြုတ်ရတယ်ငပတ်မွေဟင်းကအရှိမပါအချောက်တတ်တတ်မလို့အရာနေတယ်ခွက်ဝေထရမှာလဲစိတ်ပြတ်ပွဲကောင်းပါတယ်သို့တော့ကစွန်ရဲ့ချင်းရင်နဲ့တွက်ဖက်ပြီးတော့နည်းနည်းနဲ့စားကောင်းတာလည်းဖြစ်ပါတယ်ကျမအတက်နိုင်ဆုံးမျက်တောင်ဝေးများထက်ပေးတယ်ဒေါ်သူစာထမင်းစားချင်ရောက်မှပြဿနာပေါ်လာတယ်ဟဲ့ငါ့ဘဝဟင်းလည်းမရှိတော့ပါလားဒေါ်သူစာတန်ကြောင့်ကျမမီးဖို့ခံနေဝင်သွားရတယ်လိုင်းနေရစာထည့်ထားတာပဲဟင်းကအနေနေလို့ကြည်စံအေးမြဆန်တာအကုန်စားသွားပြီထင်တယ်။အိုးထဲမှာလည်းဟင်းမရှိတော့ကျန်တဲ့လူတွေကလည်းအလုံးစားပြီးနေကြပြီ။ငဖတ်မွေလေးစားချင်လို့ဝဲလာပါတယ်။မြင်တော့မမြင်လိုက်ရဘူး။ကျမစိတ်ပြက်လာတယ်။ကိုရိုင်းကစားပြီးသားဖြစ်နေတော့လည်းပဲသူ့ပြောကိုမျက်နှာထားမတတ်အောင်ဖြစ်နေမိတယ်။ဒေါ်သူစားဆောက်ဆောက်အောင်နဲ့ကင်မွန်ရွက်ဟင်းရဲ့ငပိရေကိုနေစားနေပါတယ်။ကျမဖွားမြင့်နဲ့ဖေဖေတို့အတွက်ဥချပြီးတော့ကျန်တဲ့လူတွေမျှတအောင်လို့ခုခတ်ကြွရတယ်။နောက်ဆုံးဟင်းမှမကြမ်းကျမပြဖြစ်တယ်လို့မျိုးစားရပါတယ်။ជីជីသူစားနဲ့အင်းမြဆန်တာတို့အတွက်နှစ်ယောက်စားထည့်ပေးလိမ့်ရှိတယ်။မနက်ကတော့အင်းမြဆန်တာအရင်စားသွားတယ်။အင်းမြဆန်တာကျောင်းကနေပြန်လာချင်းမိဖို့ခန်းကဆွဆွညံ့ညံ့အတန်ထွက်ပေါ်လာတယ်။ထမင်းဘူးမှာဟင်းကနေနေတာလို့နည်းနည်းလေးပဲထည့်သွားတယ်။ဒါကြောင့်ပကံထဲမှာကျန်တာထည့်သွားတာ။ခုမှဒီမှာဟင်းအောင်မဝအောင်မစားတော့ဘူးမိဖို့ကနေကဆူဆူဆောက်ဆောက်နဲ့ထွက်လာတဲ့အင်းမြစင်တာနဲ့ကျမရှင်ဆိုင်တွုံးမိတယ်ကျမကိုမျက်စောင်းတစ်ချက်ခဲပြီးတော့ထွက်သွားတဲ့အတွက်ကျမရှင်ထဲမှာဖုံးမပြနိုင်အောင်နှာကျင်မိပါတယ်ကိုထက်ကြီးသူဆိုလဲအချိုးချောင်းတော့ရှင်းပြရအကောင်းသားပေါ့အခုခက်ကဖေးအောင်လဲအလကားပါအေးအလောက်ကရှာရမှာမဟုတ်တာရပြန်တော့လဲ126ချက်ပဲပေါ့ဖွားမင်းရဲ့လက်သုံးစကားကိုကျမမတော်လန့်နိုင်ပါဝင်ဝင်မရှိပဲနဲ့နေနေရတဲ့ဖြစ်ကိုစိတ်ပြက်လာတယ်။ဈေးပဲရောင်းဝါရောင်းဝါဆက်ပဲချဝါချဝါတခုခုသာထွက်လုလိုက်ခြင်းနဲ့ဆောင်းမရှိရတဲ့ငွေချင်းတွေကိုတွားပြီးတော့အကျန်တောင်းရင်ကောင်းမလား။ကျူရှင်လေးပါလေးပေးရကောင်းမလားပြန်စစမိတယ်။အခုတစ်ပတ်နှစ်ပတ်အတွင်းဘာမှလုပ်ချင်ကန်စင်စိမရှိအောင်လို့ထိုင်းမိုက်နေတယ်။ဘာမှလဲစားချင်စိမရှိ။ကျမကကိုကိုကိုပြောပြတော့ကိုကိုကရှယ်တယ်။ကျမမေ့လျော့နေတဲ့အရာတစ်ခုကိုလည်းပြန်မေးတယ်။ထိုကမှကျမမျက်လုံးပြူလာတယ်။ဖျားဖျားကလေးရှိနေပါပေါ့လား။အိမ်မရှိရမရှိအလုံးမရှိအိုးအိမ်အတီချမရှိပဲနဲ့ကလေးတယောက်တော့ရချီတော်မြည်။ဒီအိမ်ပေါ်ဒီမှာကလေးတယောက်မွေးရင်ဘယ်နှတော့ထားမလဲ။တနေ့တစားဘာမှစားမရအောင်ကိုဖြစ်လာခဲ့တယ်။နောက်ဆုံးတော့ထမင်းကိုမကြည့်ချင်းဟင်းနှံကိုခံမရရေပင်မျိုးမကြတဝော့ဝော့သာအံ့နေတယ်။တစ်ပတ်လည်းမဟုတ်နှစ်ပတ်လည်းမဟုတ်တလပင်ကြာပြီ။ကျမအာရုံကြီးလုံးဝမရှိအဲ့ရပေါ်မှာလည်းဘုံဘုံလေးတဲ့အထည်ဖြစ်ခဲ့ရတယ်။ရည်သည့်စင်းထဲမှာထိမ့်ချုပ်ရည်လည်းမရအခန်းကဆိုးလာပါပြီ။သားသမီးလွယ်တဲ့ကိစ္စကဆိုးရလိမ့်မယ်လို့မထင်ခဲ့။တွိုင်းလိုက်စိုင်းတောင်းရင်းနဲ့ပဲစားတော့မပြတ်တယောက်ပြီးတယောက်မွေးနေတာကိုကျမတွေ့ဘူးပါတယ်။အခုတော့ကျမအဖြစ်ကပြောစရာဖြစ်နေပြီ။တကယ်တော့အဖြစ်ကလည်းတဲ့ဦးတဲလုံးနဲ့တို့များဖြင့်တစ်ခါမှဒီလိုမဖြစ်ဘူးပါဖွားမြင့်ရဲ့အပြစ်တင်တဲ့အောင်ကြားရတယ်။ဟုတ်ပါရဲ့။ကျမတို့လည်းမွေးဘူးပါတယ်။
နေပပါတော့အစားတောက်ပြတ်တာပေါ့သူ့လောက်တော့လည်းမဟုတ်ပါဘူးမခင်မရဲ့ထိတန်ငော့တန်အောင်လဲကြားပြန်နေတော်သူစားလည်းမိတ်ကားရွှေကဒုခလေးမမွေးဘူးပဲမြင်မှုကြားဘူးပါတယ်အေးလူပမာကြီးလုံးလုံးဖြစ်နေရမျိုးတော့မကြုံဘူးပါဘူးမောင်ကြီးသားတို့ကတော့ရှေ့လျှောက်ခံအောင်မယ်ကျမကိုကိုတမင်သက်သက်ချွဲကအကဲပူတယ်လို့တော်သူစားထင်ပါတယ်ကျမဘာမှမတင်နိုင်တော့ပါသက်ဆိုင်ရာဆရာဝန်ရတာကျမဖြစ်ကိုနားလေတော့တယ်တချို့မင်းကလေးတွေကဒီလိုပဲဖြစ်တတ်တယ်သုံးလကြာရင်ပျောက်သွားမှာပါတဲ့ကျမကိုဂလူကို့စ်ပလင်ဂျီနှလုံးသွင်းပေးတယ်ကျမမမေတို့ထော်ကြီးတို့သတိရလာတယ်မမေသာဆိုရင်ကျမကိုနားလေညတာစွာပြုစုယူရပေးလိမ့်မယ်ထော်ကြီးကလည်းကောင်းတို့ရာစားကျင်စပွဲတွေကိုရှာကျင်ကျူးမွေးလိမ့်မယ်ခုတော့ကျမကကိုကိုမျက်နာသာတရွာမှတ်နေရတယ်นี่เลยอ่ะกุกุเปลี่ยนละได้หล่ายไอ้เผาะนี่โลไม่นูรออูหล่ายไปนามาสิเปตี้ตุ๊ฉะท้าแกซ้าไล่ไปบีล่ะมันน่ะก็จมสิเปตี้เล่ยฤซ้าจี้ยายกระดิ้งก้าวมะล่ะไม่ติดอูโลเปาะมีรอกุกุอ่ะเวลาปู่จิ้นผิดมั้ยมะซ้าอ่ะเตอูกุกุเป็นหน้าท้าแกเลยหล่ายเยก้าวไปนามาเว้ยเลยจมไอ้ห่านั่นโกหลั่นล้อชาไล่เตบะม้ามาไม่ตุ่ยเอาซ้นတော့กระดิ้งยอกก็สักกุตုံด้วยสิเปตี้คนนี่ซ้าละซ้าออตุ่ยอ่ะเรခုမြောင်လောင်းနေစားသွားပြီထင်တယ်။ဟေးစောလာခဲ့စမ်း။ဟိုမပြောပါနဲ့ကိုကိုရဲ့။နောက်နေမှာဝယ်စားတာပေါ့ကလေးတွေပဲဟာ။မဟုတ်ပါဘူး။ဒီကောင်တွေကလေတိတ်ကိုစီကံပြက်တယ်။မအေးရလဲဘာမှမပြော။လွတ်ထားတာပဲ။ကလေးတွေကသူတို့အဖေမေထက်ကိုကိုကိုပူချောက်ကြတယ်။ကိုကိုပြောမရလင်မကြာခဏရှိုက်ပြစ်တတ်တယ်လို့ဆိုရယ်။ကျမရောက်မှတခါမှမဖြစ်ဘူးသေး။ကျကျဝကျောက်တော်လေးခက်တီတီမျက်နှာထားနဲ့ဝင်လာတယ်။ကလေးသုံးယောက်မှကျကျောအကြီးဆုံးဖြစ်တယ်။မင်းစပြစ်သေးရယူစားလား။ကျွန်တော်မစားဘူးလေးလေး။ကဲပါကိုကိုရဲ့သူလဲစားမှမဟုတ်ပါဘူး။ဘာမှမဟုတ်တာလေးနဲ့ပြောမနေနဲ့။သွားတော့ကျကျောသွားတော့နော်။နေဦးကျကျော။မင်းလိန်နာငါမကြိုက်ဘူးလို့ငါပြောထားတယ်မဟုတ်လား။လိန်မပြောနဲ့။ကလေးတွေကိုထီနာကိုတယောက်မှမလာဘူး။မင်းမဲခဏခဏဝင်ဆော့နေတာ။စားရင်စားတယ်ပြော။ကျွန်တော်မစားပါဘူးငါရှိုက်လိုက်ရမလားတော်ပါတော့ကိုကိုရဲ့ရှိုက်ရဲ့ရှိုက်ကြည့်ပါလားဗျကျွန်တော်ဖေရတော့မရှိုက်ဘူးမင်းဘာပြောလဲအိုးကိုကိုကျမတို့သုံးယောက်အတန်နေဆွညံသွားပြီးတော့ကြွကြော့အောင်ငူရော့တဲ့အတန်ကိုကြားပါတယ်ကျမမဆွဲလိုက်နိုင်ပြီကိုကိုကကြွကြော့စပိုးကိုရှိုက်လိုက်တယ်ဆူဆူညံ့ညံ့အတန်ကြောင့်ဖွားမြင်ရရောက်လာတယ်ဘာဖြစ်တာလဲမောင်ကြီးသားကလေးကိုဘာလို့ရှိုက်ရလဲကျွန်တော်ကစပြစ်သီးစားသလားလို့မေးတာချွတ်ချွတ်ကလိန်ပြောတယ်ပြီးတော့မမရိုင်းပြောတယ်ရှာရဲရှိုက်ကြည့်လေတဲ့ तू ကချွတ်ချွတ်လာခဲ့ဖွားမင်းကချွတ်ချွတ်ကိုခေါ်ပြီးထွက်သွားတယ်မခင်မဝင်လာပြန်တယ်အားလုံးကြာပြီးဖြစ်ရန်တူပါတယ်ကလေးကိုတော့မရှိုက်ပါနဲ့မောင်ကြီးသားမင်းတို့စပြစ်သီးကိုငါဝယ်ပေးပါမယ်မခင်မအထက်တန်းလွာလာတဲ့တိုင်ပြောဆိုနေထိုင်အလွန်နူးညံ့ကြောင်ကျမသိပြီးသားပါအခုလိုတင်ကြုံပြီးပြောတာကိုကျမပူအံ့ဩတယ်မခင်မရေဒီလိုမပြောပါနဲ့ကျွန်တော်ကလေးကိုစုံမတာခါတိုင်းလဲကျွန်တော်ဒီလိုပဲပြောဆိုနေရမှာမဟုတ်ဘူးလားမင်းခါတိုင်းပြောပေမဲ့အခုမပြောနဲ့မင်းလဲအိမ်နောင်နဲ့မင်းတို့ကလဲတို့အိမ်နောင်နဲ့တို့သားသမီးတို့ဘာသာစုံမလိမ့်မယ်အပြင်ကနေလှမ်းပြောတဲ့ဒေါ်သူစတန်ကိုကြားပြီးရဲ့အတွက်ကြားပြန်ပါတယ်အိမ်နောင်တစ်ခုမှာသစိမ်းဘက်ကပြတ်တက်တယ်ဟူသောသဘောကိုကျမနားလည်ပါတယ်ခါတိုင်းပြဿနာဖြစ်ရင်တော့သူတို့တူဝရီတွေးသားခြင်းမလို့စူးစရာမရှိခုတော့သစိမ်းဖြစ်သူကျမအရှိနေပြီမဟုတ်လားဒီတော့သဘောအမှန်ကိုအမှန်တိုင်းမြင်မှရပါတော့မယ်ကိုကိုကမျက်နှာပြပြနဲ့အပြင်ထွက်သွားတယ်တကားဖွင့်ပြီးတော့ကိုကိုစဉ်းသားတောင်ကြားလိုက်ရတယ်ကျမစိတ်ထဲပူအားငယ်သွားတယ်ကိုကိုကြားဤကဲ့သို့ရှောင်ထွက်သွားခြင်းနဲ့ကျမအတွက်ပူပြီးတော့အားငယ်ပြီးအနိခရစေတယ်မခင်မရဲ့ကြွကြော့မဲရိုက်နေတဲ့စောင်းရီပြောဆိုနေတဲ့နေရာလဲနားမခံတောင်ကြားနေရပါတယ်ကဲတော်ကြစမ်းတော်ကြစမ်းနားညိတယ်တယ်လဲစိတ်ရှုပ်ဖို့ကောင်းတယ်တနာလိုငှိုင်ပေါ်တင်ထားတာတော်ကြစမ်းအလုံးစင်းတော့ကြဖွားမြင့်ရဲ့အတန်ကြောင့်မခင်မငြိမ်သွားတယ်ကျမခေါင်းနဲ့နားနှစ်ဖက်ကိုအပ်ပြီးတော့ပိတ်ထားလိုက်တယ်မျက်ရည်တွေကလဲမှုရပေါ်စီးကျလာပါတယ်အိမ်ထောင်ရဲ့အရသာကဒါပဲလားကိုကိုရဲ့ခဏလေးပါကိုကိုရဲ့မကြပါဘူးတလားလောက်တင်ပါ
ိုင်ကောင်းကောင်းအနားယူပြီးနေကောင်းတော့ပြန်လာမှာပေါ့ဒီကြရဲကိုကိုလည်းအင်္ဂါလို့ရကြရမှာပေါ့နော်မဟုတ်ပါဘူးလိုင်ယာလိုင်စိတ်ညစ်ညစ်နဲ့ပြန်သွားတော့လိုင်မေမေကကိုကိုကိုချက်လွှဲနေမယ်စိတ်မကောင်းဖြစ်နေမယ်အိုးလိုင်ကောင်းကောင်းမောပြန်သွားမှာပါလွမ်းလို့လာလေတယ်ပေါ့ကိုကိုလာကြိုလိုက်မယ်ပေါ့အင်္ဂါလို့မရသေးလို့ဆိုရရလဲပြောပြမှာပေါ့မေမေကနားလိုက်ပါမလာအောင်လဲတရိယာနေမှာပဲတို့ကြနေနိုင်လိုက်တာတစ်ခေါက်တောင်လာမလဲဘူးလို့ထင်နေဦးမယ်ဒါလို့ဆိုလဲလှိုင်းတဘောလေးကိုကိုကတော့မသွားစေချင်ဘူးကျမဘကုတ်ကိုခိတပြန်နေလို့တဲ့အတွက်ကိုကိုကိုပြောပြမိတယ်ကိုကိုကမသွားစေချင်ပါကိုကိုမလုပ်စေချင်တဲ့အလုပ်ကိုကျမစွန့်မလုပ်ချင်ဒီလိုဆိုတော့လေကိုကိုရဲ့လိုင်းအဆောင်မှာတငယ်ချင်းနေနဲ့ခဏသွားနေမယ်လိုင်းလေးအိမ်အောင်တဲ့ဖြစ်လာမှအရှင်အကြောင်းသူလို့လွတ်လပ်လပ်ဘဝမျိုးနေချင်တယ်တငယ်ချင်းတွေကိုလည်းသတိရတယ်။နောက်ဆိုအိမ်နဲ့ယာနဲ့သားနဲ့သမီးနဲ့ဆိုသွားနိုင်မှာမဟုတ်တော့ဘူး။ခုတော့ခဏသွားပြရစေ။လိုင်ကောင်းကောင်းနဲ့အနားယူနိုင်မယ်ပျော်လဲပျော်မှာပါ။ပြီးတော့ကိုကိုလည်းလာလာလေပေါ့။အရှင်သမီးစားဘွားတော့လာလို့လေ။ကောင်းသားပဲလိုင်။သွားချင်လဲသွားလေ။နှိုင်းပစ္စည်းတွေလည်းကြံသေးရမဟုတ်လား။ကျမအတိုင်းထက်လွန်ဝန်းတာသွားတယ်။ဘောရာဆောင်မှာကျမရဲ့အိမ်ယာလေးတခြားပစ္စည်းတွေထားခဲ့တယ်။အိမ်ရမသွားတယ်မယ်လို့စိတ်ကူးခဲ့တာခုထိမသေးဖြစ်သေးထိုနေ့ကကျမအဝတ်စားအနည်းငယ်ယူပြီးတော့အဆောင်လာခဲ့တယ်အိမ်သားတွေကိုဘာမှမပြောကျမအဆောင်သွားလည်ရင်လည်းတငယ်ချင်းတွေဆွဲထားပြီးနေခဲ့တယ်လို့ကိုကိုကပြောလိုက်မယ်ကျမစိတ်ထဲမှာအိမ်ရှောင်ရေးမရမချင်းဆောင်မပဲနေမယ်လို့စိတ်ဆုံးဖြတ်လိုက်တယ်ကျမနေခဲ့ရာတိရိမြအမျိုးသမီးပေါ်လာဆောင်လေးကပြည်လမ်းမှာရှိတဲ့အင်အားလမ်းဘေးမှာရှိပါတယ်အမျိုးသမီး20ခန့်စုပေါင်းနေထိုင်ပြီးတော့ကျောင်းသူတွေအလုပ်လုပ်သူတွေဘွဲ့လွန်တင်နန်းတက်တဲ့သူတွေနဲ့လူဆုံးလာပါတယ်။ကျမတက္ကသိုလ်ပထမနှစ်ကစပြီးတော့အကြောင်းမညင်ညွတ်တဲ့အတွက်အဆောင်နေခွင့်မရခဲ့ရ။ဒေဘောရာဆောင်လေးမှာပဲကျောင်းတက်ခဲ့ရတယ်။နောက်နှစ်များစွာမှလည်းကျမဒီမှာပဲဆက်နေခဲ့တယ်။ဘွဲ့ရပြီးတော့ကိုကိုနဲ့လက်ထက်တဲ့အထိပေါ့။အရာထွက်လာတဲ့ဆိုရင်ကျမစိတ်ထဲကပေါ်ပါလန်းဆန်းနေတယ်။အသက်ရှူတာခြောက်သွားတယ်။စိတ်လုံးကုန်လို့ဖြစ်နေတယ်။အင်းအားကန်ထိတ်ကပင်ကျမတို့ဆင်းလျှောက်ခဲ့တယ်ငါးလတာများခွဲခွာခဲ့ရတဲ့အင်းအားရဲ့အလှကျမအတွက်ရှုမကြီးအောင်ဖြစ်ရတယ်ကျမမှာရင်သွေးငယ်ကိုသာလွှဲမထားရရင်ပြေလွာသွားမည်လားမသိပါလေယိုတဝါးကြီးရှုပြီးတော့ကန်ဆက်မှာခြေချထိုင်လိုက်တယ်ကျမကလေးငယ်တယောက်လိုပျော်မြူးနေမိတယ်ကိုကိုကြီးလာစမ်းမှာလိုက်အနားမှာထိုင်ပါဦးအရှင်တော်ကလို့စကားတွေအများကြီးပြောပါလားလိုင်းပြန်နားထောင်ကျင်လို့ကျမရွှေရွှေလန်းလန်းဖြစ်နေတာကိုကိုကငေးမောကြည့်နေတယ်တကယ်တော့ကိုကိုတွေးတတ်မည်ဆိုလျင်ကျမဒီလိုပျော်ရွှင်မှုမျိုးနဲ့နေတတ်သေးရောမတွေ့ရသေးမှာလက်ထက်တဲ့နေရပဲဆိုတာကိုကောင်းကောင်းသိနိုင်ပါတယ်ကျမတို့ကထိုးနေရစပြီးတော့ခြေစကားကြိတ်စကားကိုလွတ်လွတ်လပ်လပ်ချွဲ့ချွဲ့နှွဲ့နှွဲ့မဆူခဲ့ကြတော့ဘူးခြေစံကိုကိုကသိမ့်မိတတ်တာပဲအရင်အဆူလိုင်းထိုင်မှုလက်ကင်မွားလေးတော့ခင်မပြေတော့ဘူးလိုက်လုံချီပြေကုန်ပြီဟိုးပြေပါစေလေပြေပါစေကျမတို့ချစ်သူဘဝကျမထိုင်စရာနေရာတိုင်းမှာကိုကိုကသူ့ရဲ့လက်ကင်မွားလေးကိုဖြန့်ခင်းပေးတဲ့တည်းကျမကသူ့ရဲ့လက်ကင်မွားလေးကိုရှော့ဖွတ်ပြီးမှကိုကိုကိုပြန်ပေးတယ်ကိုကိုကတရူတရနဲ့သူ့ရဲ့အိတ်ထဲကိုပြန်ထည့်ထားတတ်တယ်ကိုကိုကကျမဘေးမှာထိုင်ပြီးတော့ကံရည်ပြင်ကိုငေးမောကြည့်တယ်ကျမတို့ကကံပေါက်မှာထိုင်ပြီးကိုကိုနဲ့လိုင်းတို့အတူနေတဲ့အခါကြာရင်လေးလို့စကားတွေကိုတွတ်တွတ်ပြောပြီးတော့ကြည်နူးခဲ့တယ်။ကိုကိုနဲ့ကျမတွေးကြပုံကမဆန်းလာပါဘူး။ယူလဲမယူလာဘူး။ထိုနေ့ကတငယ်ချင်းဖြစ်သူမြမြတင်ကကျမကိုဘူချုပ်စည်းကိုအဖို့ခေါ်တယ်။သူ့မှာဝဲစရာသိမ့်မရှိလူတယောက်နဲ့တွေ့စရာရှိတယ်လို့ဆိုရဲ။ထိုလူကကြပြစရာကိုညိုသွေးမြမြတင်ကလည်းကြပြစရာမှတူဖြစ်တယ်။သူတို့ကကြပြချင်းမိတ်ဆက်တော်တိကြတယ်။အခုတော့လူချင်းတွေ့ဖို့ချိန်နေ။ကိုညိုသွေးကအိမ်အောင်တဲ့တူဖြစ်တယ်။ဒါကြောင့်မြမတင်ကတယောက်တည်းသွားမတွေ့လို့ကျမကိုဖော်ခေါ်တယ်။မြမတင်ကရိုးသားတည်ကြည်တဲ့မိန်းကလေးတူဖြစ်တယ်။ထို့ကြောင့်ကျမကသူ့ရဲ့ဂုဏ်သိက္ခာကိုထိမ့်သိမ့်သောအဖြစ်သူ့ရဲ့ဆန္ဒကိုလက်ရောသောအဖြစ်အဖော်လိုက်သွားဖို့သဘောတူခဲ့တယ်။ကျမတို့ဘိုးချုပ်စေးကိုတပတ်ပတ်ပြီးတော့ရှမုံနာစားတော့စားအောင်ဝင်ခဲ့တယ်။အချင်းရတော့မနက်7:00နာရီခွဲနေပြီ။မကြခင်လူနှစ်ယောက်ဝင်လာပြီးတော့ကျမတို့စပွဲမှာထိုင်နေ။သူတို့ချင်းဘလို့ချိတ်ဆက်ပြူထားလဲမသိ။အသားညိုညိုပင်ပင်ပါပါတယောက်ကမြမြတင်လာလို့စတဲ့နှုတ်ဆက်တယ်။
နောက်တော့ကျမတို့စီချက်ခေါက်ဆွဲကိုမှစားပြီးတော့စကားစမြည်ပြောဆိုကြပါရယ်။သူကမျက်မြအတင်တငယ်ချင်းနင်းနီလိုက်မှာဒါကတော့ကျွန်တော်တငယ်ချင်းကိုကြည့်တာပါ။မျက်မြတို့ဝိစာသိပံနောက်ဆုံးနှစ်ရှူပပေးရမှာတက်နေပါရယ်။ကျမတို့ချင်းပြုံးမိတယ်။ကိုညိုထွေးကိုရိုင်းကလည်းမျက်မြအတင်ကိုလေးစားတော့အဖြစ်အဖို့ခေါ်လာတယ်။ထိုနေရာမှာကိုကိုနဲ့ကျမတိတ်ကျွမ်းဝင်ခဲ့ရတယ်။ထိုစင်အားကိုကိုကကချင်လုံးကြီးအကွက်နဲ့အင်းကြီးဖြူကိုဝတ်ထားတယ်။secret ကိုတလိပ်ပြီးတလိပ်မနာရန်တောက်တယ်။စကားသိမ့်မပြော။သို့တော့ secret မိကိုကြမှာကျမကိုခိုးခိုးကြည့်တာကိုကျမသိနေတယ်။ဒီအကြောင်းကိုကျမကိုကိုကိုပြန်ပြောပြတိုင်း lain ကကြည့်နေလို့ဒါကိုကိုကြည့်တာကိုသိတာပေါ့လို့ကိုကိုကပြန်ချိပါတတ်တယ်။ကျမတို့နှစ်ယောက်ကိုကိုကိုတို့နှစ်ယောက်ကအဆောင်ထိလိုက်ပို့တယ်။ကျမကသူတို့ကိုနှုတ်ဆက်ပြီးအဆောင်ထဲကိုဝင်ပြီးတော့ပြန်မထွက်တော့အဲ့တော့ကသူသိဆိုတာပဲ။ပါလို့တူထိုင်ပြီးစကားမပြောတာလေလို့ကိုကိုကချစ်သူဘွားရောက်မှပြောပြသေးတယ်။ကိုကိုတို့ကအဆောင်မကြမကြလာလေတယ်။နောက်တော့ကိုကိုတယောက်ထဲလာတယ်။ကျမတယောက်ထဲကိုခေါ်တွေ့တယ်။ကျောင်းတက်ရလားအခန်းထဲမှာလည်းတွေ့တယ်။အင်းရကံကိုအတင်းလန်းလျှောက်ခေါ်တယ်။ဒီနောက်မှာတော့ကျမတို့ချစ်ခဲ့ကြတယ်ဆိုပါတော့ကျမတို့ဇလန်းကဒီလောက်ပဲဖြစ်ပါတယ်။ကိုကိုနဲ့လိုင်းစားတွေ့ရနေရလိုင်းလုံးကြီးဘာရောက်ဝတ်ထားလဲ။ကျမအတိတ်ကိုစဉ်းစားရင်းနဲ့ကိုကိုကိုကောက်ခါငင်ကမေးတယ်။ကိုကိုကပြုံးပြီးတော့တွတ်တွတ်လက်လက်ပြန်ဖြေတယ်။လုံချီပန်းရောင်လေးနဲ့နှစ်ထပ်စာအင်းကြီးပန်းရောင်လေးပေါ်လှန်ရ။ကိုကိုကကျမလက်လေးကိုချစ်သူဘဝလို့စုပ်ကန်ပြီးတော့ပြန်ဖြေတယ်။ဒါဖြင့်လှိုင်းတို့လက်ထက်တဲ့နေရာဝင်ကိုကိုတွေ့ဝေသွားတယ်။ကျမမျက်နှာကိုအားငယ်စွာကြည့်နေတယ်။ပြီးတော့ကျမလက်လေးကိုသူ့နှစ်ဖူးနဲ့ကပ်လိုက်တယ်။ခွန့်လို့ပါလာရင်လိုင်းအိမ်ကြီးကပိုင်းကျင်နဲ့ဘာလုံးကြီးဝတ်ထားလဲကိုကိုစဉ်းစားလို့မရတော့ဘူးစရုံးမြင့်လေးထုံးသစင်ပန်းတွေပန်ထားရတော့မှတ်မိတယ်ဖြစ်ရလေစရုံးကတော့ကိုကိုကိုရိုင်းဆိုင်အောင်လိုက်ပို့တာဟုတ်ပန်းကလည်းကိုကိုလိုက်ဝယ်ပေးတာပဲဇန်နာရီကလှိုင်းပါတာရွေးချယ်ခဲ့တာလက်ထက်တဲ့နေ့မှာချစ်သူဘဝတွေ့စားရလို့စိတ်ဝင်စားရတာအမှန်ပဲနော်ကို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 ကကျမမျက်နှာကိုငေးကြည့်နေတယ်ကျမမျက်လုံးရင်မှာမျက်ရည်တွေကဝဲစားပြုတ်နေပါတယ်။လိုင်းဘာတွေပြောနေရလဲ။ကိုကိုတို့ကတွေ့ကစားတော့အိမ်အောင်ကြောင်ဘဝခေကြောင်ပူပန်စရာတွေမှမရှိခဲ့တာ။နောက်တော့ဘဝရှိရေးအတွက်တွေးတောရတာစီစဉ်ရတာ။အုံနောက်တဲ့နေရာယူရတယ်။ဇန်နာရီလဟင်းကုန်တာပေါ့။အလိုက်အောင်မချစ်တော့ဘူးလို့ထင်လို့လား။ဟိုးမဟုတ်ရပါဘူးလေ။လိုင်းကနားလေပါတယ်။အဲ့ဒါပြောမလို့ပါပဲ။ချစ်သူဘဝနဲ့အိမ်အောင်တဲ့ဘဝဆိုတာတခြားစီပါလားလို့တွေးမိလို့ပါ။ကဲကိုကိုလိုင်းတို့သွားကြစို့။ကျမတို့ကအင်းအားကံမောင်ရုပ်ကိုရှောက်ပြီးတော့အလဲအုပ်လီကားကြီးကဆင်းလာခဲ့တယ်။ချစ်သူဘဝကလည်းဒီလေကားကြီးကနေနှစ်ယောက်သားလက်တွဲဆင်းမှုတယ်။စိတ်ကောက်၍တယောက်ထဲရှိရာပြေးဆင်းမှုတယ်။ကြည်နူး၍လည်းအပြေးလွှားတက်ခဲ့ဖို့တယ်။အခုတော့ကျမတို့နှစ်ယောက်အထွေးကိုစီနဲ့အေးဆေးစွာဆင်းလာခဲ့တယ်။ဟောလိုင်းလိုင်းလာလေတယ်နော်ဒီမှာအိမ်မှာလာရင်ဝမ်းတာလိုက်တာရဲ့တီဗီမျိုးကတငယ်ချင်းတွေကအာရဝမ်းတာစီးကျူတယ်လိုင်းကအပြိုလိုပြန်နေချင်းလို့ရဗျာတီရှူဆောင်းရှောက်လိုက်ပါဦးကိုကိုကရေအမောနဲ့ပြောကကျမဒီမှာခဏနေမယ်ဖြစ်ကြောင်းတငယ်ချင်းတွေကိုသိစေပါရယ်အမေအခုမှအပြိုပြန်ဖြစ်ချင်လို့ဘယ်ရမလဲလက်မခံဘူးလက်မခံဘူးပြန်ခေါ်သွားကိုကိုကအရင်အားလိုပဲအဆောင်တကားပိတ်ချိန်9နာရီထိုးမှပြန်သွားတယ်လာရင်နေသိပ်ပိန်သွားတာပဲနေမကောင်းလာရင်ညမြတင်ဟာကျမကိုဂယုတဆိုင်မေးရှာတယ်အေးကွာလိုင်းထမင်းမစားနိုင်တာတလကျော်သွားပြီရိုးရိုးတတပဲလားမယိုးလို့ခတ်နေရပေါ့ဟိုးဟုတ်လားဘလောက်တောင်ရှိသွားပြီလဲကျမလက်သုံးချောင်းထောင်ပြလိုက်တယ်အေးဟဲနေဒီမာလာနေတော့နေကောင်းအောင်နေတက်တသားနေပေါ့စားချင်တာလဲတို့ဝယ်ကျွေးမယ်ဒါကြောင့်တငယ်ချင်းတွေကိုအားကိုးရတာပေါ့ကွာလိုင်းနေရောလူတက်ရောက်နေပြီလားတယောက်ထဲလာနေပြီပြန်ပြောင်းသွားပြီအခုလွတ်နေတယ်လိုင်းပစ္စည်းတွေလည်းလက်ရောင်ပြက်ပဲနဲ့လိုင်းခန်းထဲမှာပဲပြန်နေမလားကျမကောင်းကြီးပြလိုက်တယ်ကျမနေခဲ့တဲ့အခန်းလေးနှစ်ယောက်ခန်းဖြစ်တယ်အခန်းပေါ်ကမဟာဝိဇ္ဇာရန်တက်နေသူជីမေဦးဖြစ်တယ်ជីမေဦးတယောက်ကဘလို့နေလဲဟဲ့ပူဆိုးနေတယ်တပြင်းချမိရဲ့ជីမေဦးကရှင်ကုန်သူဖြစ်ပြီးတော့မိဘမရှိတော့လဲမြို့ထဲမှာအကိုရှိတယ်သို့သောရှောင်းမနဲ့မတည့်တဲ့အတွက်အတူမနေပဲပေါ်လာလာနေတယ်။ကြည်မေဦးကသဘောကောင်းနဲ့အေးဆေးတယ်။သို့သောအလှကြိုက်တယ်။အသက်ဆန်းကြိုက်တယ်။
ူမကြိုက်တဲ့အရာတွေကိုဖန်တီးရှူတတ်တယ်။သူမမှာယောက်ျားလေးတငယ်ချင်းအများပြားရှိတယ်။ထို့ကြောင့်ကျင်မေဦးနာမည်ပြက်ရတယ်။သူမကိုယ်တိုင်လည်းပျက်စီးနေပြီထင်တယ်။ကျမအခန်းတကားကိုခေါ်လိုက်တော့ကြည်မေဦးအိတ်ချင်မှုတူနဲ့တကားလာဖွင့်နေ။ဟဲ။လိုင်ထိတ်ခေါင်တင်ပါလား။ကြည်မေဦးကဝမ်းသာအားရပြောရင်ရှင်ဘက်ပေါ်မှာလက်နှစ်ဖက်ကိုရှက်လိုက်တယ်။သူမရင်အတွင်းကန်အင်ဂျင်ဝှထားခြင်းမရှိ။လိုင်ခဏပြန်နေတာ။ယူရိုအင်ကားလို့မရသေးလို့ဆို။အေးကွာခွေးနေရာမရဖြစ်နေတယ်။ကျမပြပြောဆူဆူနဲ့ဂရင်လုပ်ပေါ်မှာအိတ်ရလေးကိုတင်လိုက်တယ်။ကြည်မေဦးကဝိုင်းပြီးခင်းချင်းပေးတယ်။မေဦး secret တွေတိတ်တောက်နေပြန်ပြီနော်ကျမ secret တွေပွားနေတဲ့သူ့ရဲ့စပွဲကိုကြည်ရင်နဲ့ပြောမိတယ်ကျမရှိစင်အားဆိုရင်မေဦးကကျမစကားကိုနားထောင်ပြီးတော့ secret ကိုရှော့တောက်တယ်တခါတည်းမှာကျမလက်ဖက်တုပ်ကျွေးမယ်လို့ချော့လင်းလုံးဝမတောက်ဖဲနေတယ်ကိုသိစိတ်ညစ်နေရလေမင်းစိတ်မညစ်တဲ့အခါရဲ့လို့များရှိသေးလို့လားမေဦးရာဟုတ်ပါတယ်လေကိုလည်းယူမရှိတော့စကားပြောစရာပေါ်တော့မရှိတော့ဘူးအရှင်တလောကလာနေတဲ့အမျိုးသမီးကကိုအတင်းကိုတအိမ်လုံးလူစစ်အောင်ရှောက်ပြောနေတော့တာပဲ။ချီမေဦးကစကားပြောရင် secret ကိုထုတ်ယူလိုက်တယ်။ပြီးတော့မှကျမကိုတရိယာသွားပြီးအဲ့ဒီဒလိထဲလို့ပြောတယ်။တောက်ချင်လဲတောက်ကွာ။ကိုလည်းဒလိပဲလို့ကျမပြောပြီးတော့ဖရားကြီးဘလို့ဖြစ်တာလဲလို့မေဦးကဆိုတယ်။တခါတော့ကယူပြောတဲ့စကားအမှန်နဲ့တယောက်ယောက်ရဲ့အချစ်ကိုလက်ခံလိုက်ပြီးလက်ထက်လိုက်ရင်ဘဝတည်ငြိမ်သွားမယ်ဆိုတာလေ။အခုတော့ဘဝလည်းမတည်ငြိမ်ဘူး။ဘသူ့ကိုမှလည်းမချစ်ချင်တော့ဘူးဘဝကတော့တည်ငြိမ်သွားပါရဲ့ဒါပေမဲ့ထောင်ကျသွားတယ်လို့ပဲကျမဆက်လိုက်မိတယ်ကြည်မေဦးကအဲ့ရပေါ်လဲပြီးတော့ဟန်ပါပါ secret ဖွာနေကကျမကိုကြည်ကအံ့ဩနေတယ်ခေါင်းမူလိုက်တာကွာတော်ပြီကျမ secret ကိုထိုးချပြီးတော့ထထန်လိုက်တယ်ခေါင်းတွေမိုက်ခနဲဖြစ်သွားပြီးတော့ဝေါ်ကနဲတစ်ချက်ပြုတ်ဝင်လိုက်မိတယ်ရှုခလေးရှိနေပြီလားကျမခေါင်းညှိပြလိုက်တယ်ခလိုက်တာမေဦးရဲ့မင်းတို့လိုပဲနေသွားတော့မှာလားကျမတပြင်းချမိတယ်အဝယ်စားအလားပါအောင်မမောတဲ့ကြည်မေဦးသူ့ကိုကြည့်ပြီးကျမထွေးထွေးကိုတရေရမိတယ်ထွေးထွေးနဲ့စားရင်တော့ကြည်မေဦးကအဆစအရာတာလွန်ပါတယ်ရုပ်ရောငွေကြေးရောပညာရောဆိုပါတော့ကြည်မေဦးကမိဘမရှိပဲမဲ့ငွေကြေးမွေနဲ့ရှိတယ်အကူကထိန်းသိမ်းထားပြီးတော့လူတလောက်ထောက်ပံ့နေသို့တော့ရောင်ရဲတင်းတင်းချင်းမရှိထွေထွေကြပြန်တော့မိဘကဆင်းရဲချွတ်တယ်လေ။ကျောင်းစီတောင်လောက်ငါအောင်မထောက်ပံ့နိုင်။အလုပ်ထွက်လုပ်ဖို့တင့်တော့လေထွေထွေကတက္ကသိုလ်ပညာကိုလိုလိုချင်းချင်းရှိနေတယ်။ဒါကြောင့်လေတက္ကသိုလ်မြေမှာမရမကတွေ့ကပ်နေတယ်။တစ်ဖက်တစ်လမ်းကနေဝင်ဝင်ရှာတယ်။ရိုးရိုးသားသားပဲရှာပါတယ်။ကျောင်းလွချိန်ညနေပိုင်းစနေတနင်္ဂနွေနေ့တွေမှာအိမ်နိုင်ရာကိုကျူရှင်လိုက်ပေးတဲ့အလုပ်ဖြစ်တယ်။ပူပူရှယ်ရှယ်မသုံးအပ်တဲ့အချိန်ကျောင်းစီတော်ကားမိတယ်။သွားရလာရေးကြောင့်ညနေမိုးချုပ်တတ်တဲ့အတွက်စီကံနဲ့ဝင်ရထွက်ရတဲ့တက္ကသိုလ်အဆောင်မှာနေရမဖြစ်ထို့ကြောင့်တိရိမြအောင်ရောက်လာတယ်။ထွေးလေထွေးရဲ့ချက်အောင်မြောင်မရမကောက်ကြိုးစားနေတယ်။ထွေးထွေးကအားနဲ့မန်နေကိုအမြဲပြောလို့ရှိတယ်။ကျမတို့ကထွေးထွေးကိုလေးစားရတယ်၊ညှတာရတယ်၊တနိုင်သမျှအကူအညီရတယ်။ထွေးထွေးအချိန်တန်၍ပြတ်မလာလျင်လဲစက်တငငယ်နဲ့မြှောက်ရတယ်၊စိတ်ပူရတယ်။ကျမတို့မှာကိုထမင်းကိုချက်စားရသည်ဖြစ်၍ထွေထွေအတွက်ကိုလည်းထမင်းပိုချက်ပေးကြပါရယ်သို့တော့မကြမီထွေထွေကိုကျမတို့မျှော်ဆရာမလို့တလို့ဖြစ်လာတယ်ထွေထွေအဖို့ရပြီတည်းထွေထွေကျူရှင်လိုက်ပေးရတဲ့အိမ်ကညနေကြီးအရာရှိအိမ်နေဖြစ်တယ်ထွေထွေနဲ့အရင်နေ့ဆုံးဝင်းနာမီယာမှာရှိတဲ့အိမ်တိမ်ဖြစ်တယ်တပည့်တွေနဲ့ရှင်းနေတာချက်တပည့်တွေရဲ့ဦးလေးတော်သူနဲ့ထွေထွေခင်မင်းနဲ့ကိုအောင်နိုင်ရလီကိုအောင်နိုင်ရလီစသဖြင့်ထွေထွေစကားတွေကြီးစိုးလာတယ်မင်းကလေးတယောက်တစုံတူကဆွမှုလာပြီးဆိုလျင်လျှော့သူတွေရှာခဲ့တယ်။အခုလဲထွေးထွေးကိုကျမတို့အကဲခဲ၍ရှာခဲ့ကြပြီ။ကိုအောင်နိုင်ကထွေးထွေးကိုအဆောင်ရအောင်ပြန်ပို့တတ်တယ်။ထွေးထွေးကထွင်တို့တရက်ချသွားရတယ်။ကျန်တဲ့ရက်တွေမှာကမာရွလဲတန်းကနေအင်တိန်တို့သွားရတယ်။ထွေးရက်တွေမှာပဲကိုအောင်နိုင်ကသွားပြီးတော့စောင့်ကြည့်ပြီးလိုက်ပို့ပေးတတ်တယ်။ဒီတော့လေကျမတို့ကကိုအောင်နိုင်ရဲ့စေတနာကိုယုံကြည်လက်ခံပြီးတော့တယ်။ဒီနေ့မှာတော့ကျမတို့ရဲ့တငယ်ချင်းတစ်သိုက်ဘူချုပ်စည်းကိုသွားပြတ်တယ်။ထွေထွေမာကကျူရှင်သွားပြရမယ့်အချိန်နဲ့နှီးနေပြီ။ထို့ကြောင့်ကျမတို့ကလည်းအလင်းစလိုပဲဝဲချမ်းနေရတယ်။15မိနစ်ပဲလိုတယ်။ထွေထွေသွားမှပဲအန်တီကအချိန်တိကျမှကြိုက်တာ။ထွေထွေကစိတ်ပူစွာပြောတယ်။
ဒီလိုဆိုတော့လေထွေးတွေကိုကားခဲ့ရှင်လိုက်ပို့လိုက်ရအောင်ကျမတို့ထွေးတွေကိုပို့ပြီးတော့ဈေးဆက်ဝယ်ဖို့သဘောတူလိုက်တယ်ထိုစဉ်ထွေးတွေရဲ့ဝမ်းတာအာရတန်ကိုကြားလိုက်ရတယ်ဟမ်ကိုအောင်အဲကေတီတို့ပါလားဒီချက်လေးခုပဲလာတော့မလို့နောက်ကျသွားမှာပဲလို့စိတ်ပူနေရကွယ်ကြော်ပါသေးရဲ့ကျမတို့ဝမ်းတာသွားရတယ်ကိုအောင်နိုင်နဲ့ထွေးတွေတပည့်ကေတီတို့မောင်နှမကိုတွေ့လိုက်ရတာဖြစ်တယ်အတော်ပဲပေါ့ဒီလိုဆိုထွေးလိုက်သွားတော့ကျမကဝန်ပြောလိုက်တယ်ကေတီတို့ကဝဲစရာရှိသေးတယ်လေအေးလေးနဲ့ပြောလိုက်တော့ကေတီစကားနားမလည်နိုင်အောင်ကိုဖြစ်သွားပါတယ်ထွေးတွေရတာမျက်နှာပြပြနဲ့ဒီလိုဆိုလဲတစ်ချက်သွားနေပါမယ်လေကျမတို့ကထွေးတွေထွက်သွားရကိုအကြောင်းသာငင်းနေမိတယ်ကေတီဆိုသူလေးကဟမ်မပြတ်ဝဲစရာရှိတာကိုဝဲပြီးတော့မှအေးစေးစေးကားပေါ်တက်သွားတာတွေ့လိုက်တယ်ကိုအောင်နိုင်ကကျမတို့အာနာနာနဲ့ပြုံးပြရှာတယ်ဒီတော့မှကျမတို့သဘောပေါက်ရတယ်။စာသမဲဆီယာမားသာအင်းရောက်နောက်ကြွေတော်ဝင်ပေါ့သူဖြစ်ခြင်းဖြစ်မယ်။တပည့်မလီယာကိုပိုင်ကားနဲ့အေးအေးဆေးဆေးသွားနေပြီးတော့ဇပွဲပေါ်မှာစာအုပ်တန်လေးရဲ့အသက်ဖြစ်နေပြီးရောမယ်။ထွေထွေတယောက်ဘတ်စကားမှရှာသေးရလားမသိဘူး။မြမြတင်ကထွက်သွားတဲ့ကေတီတို့ကားလေးကိုကြည့်ပြီးတော့စိတ်ပူစွာနဲ့ပြောတယ်။အေးဟဲ၊လှိုင်းလေးကြောင်သွားတာပဲ။ဒါတော့အစင်သိန်းတွေ့နေမှာကားနဲ့တခါလေခေါ်သွားမယ်ထင်တာ။ပြီးတော့ကို့ဆီယာမားပဲဟာ။ကောင်းနိုင်လိုက်ပွင့်တော့တခါမှကားနဲ့လိုက်ပူတာမဟုတ်ဘူးကွ။အေးနော်ကိုရောသူတို့ကိုကြည့်ပြီးကိုတပည့်လေးတွေကိုတရိရတယ်။ကိုသွားရင်လမ်းထိပ်ကနေစောင့်ပြီးထိယူရာချင်းယူရာအလို့ရပဲ။ပြန်ကြရင်လဲမလိုက်ပါနဲ့ဆိုပြောလို့မရဘူး။ဘတ်စကားဂိတ်ထီကိုလိုက်ပူတာ။တခါတလေကြောင်းသားမိပါတော့ပါသေး။ဆရာမတို့သူများတွေကနောက်မှပြောင်းမှဆိုးလို့တော့လေ။မြောက်ကလာပါမှာမူလာရန်ကျောင်းဆရာမသွားလို့တော့အခင်းကြီးကပြပြလေတယ်။သူတို့ကဆီယာမားတယောက်လိုဆက်ဆံတာမှမဟုတ်ပဲကွ။လာကပေးထားတဲ့အလုသမားတယောက်လိုသဘောထားနေတာ။မြမြသင်ကမချင်မနှက်ပြောနေတယ်။ကျမတို့ရင်ထဲရဝေဒနာကိုစီနဲ့ဆက်ပြီးတော့မဝဲမီတော့ပဲပြန်လာခဲ့ပါဗျ။ဆူတင်စီစဉ်ထားတဲ့ရှောက်တီးတုံနဲ့ကြာဆဟင်းကစားဖို့ရန်ကိုတတိမရတော့ချေ။ထိုနေရာဆက်ပြီးတော့ထွေးထွေးကိုညွန့်ညွန့်ငငယ်နဲ့တွေ့ရတယ်။ရခင်လိုအာမန်ပြင်းတဲ့စကားတွေကိုတော့မှမကြားရတော့။သို့တော့ကျူရှင်ကိုတွားမြဲဖြစ်တယ်ကောင်းနိုင်ရလေလိုက်ပို့မြဲဖြစ်တယ်ချုံနဲ့နွေရသည်ចောင်းပည့်ရထွေထွေသူ့ရဲ့နေရကိုပြန်သွားတယ်ခါတိုင်းနဲ့ပြန်လို့မရှိចောင်းဖွင့်ကန်ဒီမှထွေထွေစီရဆောက်ရောက်လာတယ်မိခင်နေမကောင်းလို့ရှင်ဦးမကွာပြုစုနေရကြောင်းရန်ကုန်မှာသူ့တယောက်စာအတွက်ရှာကြံနေပြီဖြစ်တော့လေမိဘနဲ့မောင်ညီမလေးတွေကိုပြစ်ထားသလိုဖြစ်နေကြောင်းအခုတော့သူ့ရဲ့ရှိရွာလေးမှာပဲចောင်းဆရာမလို့ရအင်းရဲ့တာဝန်ယူနေပြီဖြစ်ကြောင်းရှင်းသားထားတယ်ចောင်းဖွင့်ရမှာကောင်းနိုင်တယောက်သတိတရားနဲ့မေးလာတဲ့အခါကျမတို့ကသူ့စာလေးကိုပြလိုက်တယ်။တကယ်တော့ထွေထွေရနာကြီးဆွေးမြေ့သောဝေဒနာတရက်နဲ့တက္ကသိုလ်မြေကိုခွာသွားလိမ့်ပြီ။ကျမတို့နားလည်မိပါတယ်။ထွေထွေစိတ်နာတာသူ့ဘဝပဲလား။လူတွေကိုလား။လောကကြီးတစ်ခုလုံးကိုပဲလား။မပြောတတ်။ထွေထွေတယောက်လှိလောင်ရင်းနဲ့လော်တက်ကျူးကြရရှာပါပြီ။ညာကအေးအေးဆေးဆေးနဲ့နဲ့ချာချာအိပ်ပျော်သွားတဲ့အတွက်ကျမလန်းဆန်းစွာနိုးလာခဲ့တယ်။သို့တော့အိယာထထစေမိုက်ခနဲ့မူကနဲ့ဖြစ်ပြီးတော့ကျွေးစလုံးရှိရာကိုပြေးပြီးဝေါ်ကနဲ့အန်လိုက်မိသေးတယ်။ရှုကြည့်ရတာမသက်သာလိုက်တာကွာ။ရှော့ဒီမှာကော်ဖီပူပူလေးတောက်။ချင်မေဦးကကော်ဖီကွက်ကိုလှမ်းပေးတယ်။မေဦးကလပ်မရှိဘူးလား။9နာရီခွဲမှ။မေဦးကအေးအေးဆေးဆေးအလှပြင်နေတယ်။သူစင်မြမြတင်ကတကားလာခောက်တယ်။လိုင်းနိုးပြီလား။ဘာစားချက်လဲ။ညနေလဲလန်းစေးရနေဝုန်းဝဲခဲ့မယ်။ပစွန်ချလေးစားရင်ကောင်းမလားမသိဘူးဝယ်ခဲ့မယ်လေတို့ရီအားလုံးသွားရင်လှိုင်းတယောက်တည်းပြင်းနေမှာပေါ့ရပါတယ်နားရီပိုင်းမနေရတာကြာပြီပဲစားဖက်နေမှာပေါ့လိုက်စားရင်ကုထမင်းဆိုင်ဖွင့်စားနော်ထမင်းဆိုင်မှာစားတော့ជីမေဦးကမှာတယ်ဒါလို့ဆိုကုသွားတော့မယ်အဆက်ကြီးကိုတရေရပြီးတော့ငုံမနေနဲ့အောင်စိတ်ချသွားပါမြမြရာမင်းတို့ရုံမှာအင်ကားမဲ့တရင်လေးပါလေရရင်လေစကားဆက်ကြည့်ပါအောင်နော်မြမတင်ကရုံတရုံမှာလှွားပေးနေစားလုပ်တယ်နေစားကနေလာစားဖြစ်လို့အလုတ်တင်ဖြစ်လို့ထိုးအားတစ်ဆင့်အမြဲတမ်းရှာဒူးလေးရှာနှုန်းနဲ့ရန်ကုန်မှာကတ်နေသူတဦးဖြစ်တယ်ထိုးစင်မင်းကလေးတယောက်အခန်းထဲဝင်လာတယ်ကျမမမြင်ဘူးတဲ့မျက်နှာတစ်တဦးမမကြည်မေဦးចောင်းသွားရင်နှွဲကိုလည်းခေါ်ပါနော်နှွဲလည်း9နာရီခွဲကလပ်တက်ရမယ်မင်းကလေးကဖြူဖြူတွတ်တွတ်ကလေးဖြစ်တယ်တောက်ပရှင်လေးရဲ့မျက်နှာလေးနဲ့စကားပြောရင်လေးကချစ်စရာကောင်းနေတယ်အမူအရာကိုကြည့်ပြီးတော့ကျောင်းသူအသက် fresher လေးဖြစ်မယ်လို့ကျမတွေးလိုက်မိတယ်။ "तू ဟာ fresher လားကွာ
မိန်ကလေးထွက်တော်တော်ချင်းစမမေးလိုက်မိတယ်။ဟုတ်တယ်။ရှူတို့ပကိုးဘက်ကပဲမော်လမြိုင်ကောလိပ်မှာရတာမနေချင်းလို့ရန်ကုန်ပြောင်းလာတာ။အော်။ကိုးနိုင်ခံမှာတော့ကြည်မေဦးအလှပြင်ဆင်မှုအဆုံးသက်ပြီးတော့ကြောင်းတက်ဖို့ထွက်သွားတယ်။ကျမအိရှင်နဲ့တွေ့ဆုံပြီးကျမတလမြပြန်နေမယ့်အကြောင်းပြောပြီးအိမ်လာက30ကိုပေးလိုက်တယ်။ဟော။ဒါနဲ့နီလိုင်းတို့အိရှာနေရဆိုတာလား။ဟုတ်ပါတယ်အန်တီ။ကန်လန်းထဲမှာအန်တီညမဝမ်ခွဲအင်တီရှိတယ်။သူတို့ကနေဦးလုံးနဲ့ပြောင်းသွားလို့ခဏအားနေတယ်။ဒါအမြဲတမ်းတော့မငါဘူးတဲ့။သူတို့ပြန်လာရင်ပြန်နေမယ်တဲ့။ခဏတဖြုံနေချင်တဲ့သူရှင့်ရင်လူနေနေမယ်ဆိုလဲတင်ထားလိုက်ပါတဲ့။အန်တီကိုပြောထားဖို့ရယ်။ဟုတ်လားအန်တီ။ဒီလိုဆိုအဆင်ပြေတာပဲ။လိုင်းတို့လည်းတခြားအင်ရှာမရခင်ခဏနေမယ်လေ။လူဝါတော့နှစ်ယောက်ထဲနေရမှာပဲနေမယ်။ပြီးတော့အန်တီနေမယ်။လိုင်းဖုန်းဆက်ပြီးတော့ပြောလာအောင်မယ်နော်။ကျမအိမ်ရမယ်ဆိုတဲ့အတွက်ဝမ်းသာလုံးဆိုသွားတယ်။ဘလို့အိမ်လဲဘာမှမမိ။ကျမအနေနဲ့ကိုကိုနဲ့နှစ်ယောက်တည်းအိမ်သက်သက်နေရရင်ပြီးရော။အမိုးနဲ့အကာပါလျင်ပြီးရော။အိမ်ဖြစ်ရင်ပြီးရောဆိုတဲ့သဘောနဲ့ကိုကိုရုံကန်ကိုဖုန်းလန်းဆက်လိုက်ပါတယ်။ကိုကိုကြီးလှိုင်းတို့အိမ်ရတော့မယ်တည်လား။ဟုတ်လားဘမလဲလိုင်း။ကန်လန်းနေမှာတဲ့။ကန်လန်းဆိုတာဘမလဲ။ကျမအနီးမှာရှိတဲ့အရှင်တော်ကြီးကိုလှည့်မိလိုက်တယ်။ဟိုလေတရားပြူကန်လန်းနေမှာတဲ့ကိုကိုရဲ့ကိုကိုရဲ့လိုင်းတို့အဆောင်မရောက်ခင်လမ်းကြားလေးရဟာလေရက်ကွက်ကတန့်ရလာလိုက်ရဲ့ကိုကိုကနေရာရွှေလွန်းသူဖြစ်တယ်မြို့လေကောင်မှာအနေကြ၍ရက်ကွက်စင်ကြီးဖုံးလိုမျိုးမှာတိတ်မနေခြင်းလူတွေကတိတ်စင်တန်းနေတာပဲလို့ပြောလို့ရှိတယ်ကျမကတော့လူတွေပြတ်ကျက်ညံ့နေတဲ့မြို့လေကောင်ထက်အသက်ရှူချောင်တဲ့ရက်ကွက်မျိုးပိုပြီးနှစ်ချိုက်တယ်ဟိုကိုကိုရဲ့ရက်ကွက်ကအရေးမကြီးပါဘူးလိုင်းတို့နှစ်ယောက်တည်းနေရဖို့အရေးကြီးတာပြီးတော့တခြားအင်ရှာမရခင်ခဏတဖြုံနေမှာပါကိုကိုကြိုက်တဲ့အင်ရတော့ပြောင်းကြတာပေါ့နော်ချားပါလေအင်ရောတွေ့ပြီလားဟွန်းမတွေ့ရသေးဘူးညနေကိုကိုလာခဲ့လေအတူတူသွားကြည့်မယ်အင်ရရောစပေါ်ဘလောက်တည်ရမှာလဲမသိသေးဘူးကိုကိုရဲ့အင်လာကရောနေရောမေးချင်အောင်မယ်လိုက်ဟာဘာများတည်တာရှိလို့လဲဒါနဲ့များလောတစီဖြစ်နေလိုက်တာကိုကကျမကိုအပြစ်တင်တယ်လို့ပြောနေပါပဲ။ကျမကလည်းကျမအင်းဆိုတဲ့အတန်ကြာတာနဲ့ဘာမှမမေးစမ်းအလို့တကြီးသာဖုန်းကောက်ခေါ်လိုက်တယ်။လိုင်းလေအိမ်ရမယ်ဆိုတာနဲ့ဝမ်းသာလုံးလို့ကိုကိုရေး။လိုင်းအားလုံးမေးထားလိုက်မယ်။ညနေလာခဲ့နော်။ကောင်းပြီလေဒါပဲနော်။ကိုကိုဖုန်းချရင်ဟန့်ပြနေချင်း။အော်ဒါနဲ့ကိုကိုဘာလဲလိုင်းဟိုလေနေ့တနေ့မှာနာယီပေါင်းဘယ်လောက်ရှိလဲလို့မေးမလို့ပါရှုပ်တရက်ကိုကိုစီကဘာတမ်းမှမကြရအတန်ကြာမှဩလှမ်းရလဲကွာလှမ်းအောင်ကိုကိုတတိရပါတယ်လို့ပြောတယ်ကျမတို့ချစ်သူဘဝမှာကိုကိုကနေတိုင်းဖုန်းဆက်တယ်အဆောင်မှလာတွေ့ပြီးပြန်သွားရင်လည်းအင်းရောက်တော့ဖုန်းဆက်သေးတယ်မနဲ့အိယာကနုံနုံချင်းလက်ဖက်ရည်ဆိုင်အားနဲ့လည်းဆက်သေးတယ်ရုံရောက်တော့လည်းတခါဆက်တယ်လာကန်နီးတော့လည်းတခါဆက်တယ်ကျမမှဖုန်းခေါ်ပြရတဲ့အရှင်ကိုအားနာလာလို့ခဏခဏမဆက်ဖို့ပြောရတယ်။သူကကိုကိုကလှန့်ကိုအချိန်တိုင်းမှာတတိယနေတာ哦။ဒီနေ့မှာတခါပဲတွေ့ရတော့ကိုကိုအားမရလို့ပါကွယ်။ဒီနေ့တွေ့သွားရင်နောက်တွေ့ရဖို့စောင့်ရတာအကြာကြီးပဲ။ဒီနေ့မှာ24နာရီတည်းရှိရတော့ကိုကိုမယုံကျင်တော့ဘူးလို့ပြောတတ်တယ်။အခုတော့ကျမပြန်အစဖော်ပြတာကိုကိုကိုရုတ်တရက်တတိမရတော့ပါလား။ကျမတယောက်တည်းပြင်းပြင်းနဲ့မျက်မျက်တင်လို့ပြန်လာအောင်စောင့်နေတယ်။ကျမဦးရဲ့ထမင်းကြောင်ဖွင့်ကြည့်တော့ဘဲဦးနှစ်ချမ်းနဲ့ခေါ်ပြီးကြောအနေငယ်ကိုတွေ့တယ်။အဆောင်မှနေစဉ်ကအစားအသောက်ဆင်းရဲလွန်လို့စိတ်ညစ်ရတယ်။အခုတော့အသက်ဆန်းပြန်ဖြစ်နေပြီးစားချင်တယ်လို့ရှိလာတယ်။နေမကောင်းဖြစ်ပြီးမှပထမဦးဆုံးအချိန်လေးငါးဆွမြစားဝင်သွားတယ်။မျက်မျက်တင်တို့ပြန်လာပြီးကျမရှင်မိုးချူအလှပြင်နေပြီ။အမေလူမမကလည်းလှလို့ပလို့ပါလား။အမိစားချင်တဲ့ပစွန်ချင်ဝယ်ခဲ့တဲ့ခဏဆောင်ထမင်းချက်ရအောင်မေး။ကျမမြမတင်ကိုကုညီ၍ချက်ပေးတယ်။ကျမရှိစဉ်ကချက်စားခဲ့တဲ့အိုးခွက်ပကံလေးပဲလည်းရှိနေပါဗျ။မြမရဲ့မင်းရောအလုတ်ကလည်းရှိရမရှိရေးစားသနာလည်းမရှိနဲ့။ရန်ကုန်မှာနေရတာမပြေဘူးလား။ကိုမျိုးကိုရွာကိုပြန်ပြီးတော့ဆီယာမလေးပါလေးလောက်ပါလား။ကျမကတနေ့တနေ့ရှုံးသွားလိုက်အိမ်ပြန်လိုက်နဲ့ပင်ပန်းလာတဲ့မြတင်ကိုကြည့်ကပြောမိတယ်။ကို့မှာတခြားရွယ်ချက်ရှိနေလို့ကွာ။ပါရွေးချက်လေရန်ကုန်မှာပဲအလုပ်တစ်ခုလုပ်ရင်းနဲ့စာရေးဆရာမဖြစ်အောင်လုပ်မယ်လို့
ဆိုင်တာပဲကွာဘယ်နေရာဖြစ်ဖြစ်ရှင်းလို့ရပါတယ်။နေမာနေပြီးတော့ဆိုင်ဆရာမဖြစ်နေတာပုံးလို့ဟုတ်တယ်ဟုတ်ပါတယ်။ရန်ကုန်မှာတော့ပို့ပြီးတော့နှိစက်တာအမှန်ပဲကွာ။မက်ဆင်းတိုက်တွေမှာကိုရိုင်းသွားဖို့ကိုရိုင်းသွားမေးအဆက်သွဲရတော့ပို့ကောင်းတာပေါ့။ကိုရိုင်းသွားတာတော့နားတော့ပူမှာပေါ့လေ။ဒါပေါ့လေဒါမဲ့အလုပ်တစ်ခုရမယ်ဆိုရင်တော့နေကိုသွားမှာပါပဲ။ခက်တာအလုပ်ကဘယ်မှမမမရတာ။အေးလေရန်ကုန်မှာအကြောင်းမျိုးမျိုးနဲ့နေနေကြတဲ့မိန်းကလေးတွေအများကြီးပဲနော်။နေတဲ့ရင်တော့ကောင်းပါတယ်။တိုးတက်ဖို့လမ်းစာလည်းရှိတယ်။မနေတဲ့ရင်တော့ပျက်စီးခြင်းစရာပဲ။မနေတဲ့ရင်တော့ဘယ်မှအနေနဲ့ပျက်စီးမှာပေါ့။မနေတတ်တဲ့မိန်းကလေးတွေများတော့လေ။ကိုတို့လည်းရောရောင်ပြီးတော့အထင်သေးခံရတာပဲ။အခုဆိုရင်တယောက်တည်းအလုပ်သွားရတာတော့မှသိမကောင်းတော့ဘူး။အချောင်ရမလားလို့လိုက်ချင်တဲ့သူတွေကရှိသေးတယ်။ရှားတဲ့မိန်းကလေးတွေကလည်းရှိတာ哦။ဒါပေါ့ကတခါတလေများတချို့ယောက်ျားလေးတွေကသူတို့ကိုသူတို့လူတက်ကြီးလူလိမ့်ဖြစ်ကြအောင်ပြချင်တာငါသိပါရဲကွာ။အဲ့ဒီအမျိုးသမီးကြီးစီကြီးပါလူချင်းအချိန်မရွေးရတဲ့ဆိုပြီးတော့လေမကြတဲ့ကြပြောတန်ကြရင်ဒေါသဖြစ်လုံးလို့အသားအုပ်တဆက်ဆက်တုံးနေ။ဟုတ်ပါနော်။တချို့ကကိုနှုတ်ကထွက်လိုက်တဲ့စကားတခုကတဖက်သားဘလောက်ထိခိုက်သွားမလဲဆိုတာမတွေးကြဘူး။မိန်းကလေးတွေကလည်းခက်ပါတယ်။အဝဲချဲသုံးဆောင်နေရလဲအစ်စန်းနေပေါ်လုံးတော့အိမ်နောက်လိုက်ရင်လည်းလူပါပါတော့တာပဲတတ်ထက်မင်းအချစ်တော်ကြည်မဲဦးတရားအခုတော်စိတ်တက်ကြနေပြီချင်းနေဟုတ်တယ်နွေဆိုတဲ့ကောင်မလေးကသူနဲ့ဘလို့ရင်းနေတော့လဲတိရနွေလားသူမိဘတွေနဲ့ကြည်မဲဦးတရားတိရဲဆိုလားကောင်မလေးကမလွယ်ဘူးကြည်မဲဦးပါတီတက်တာလိုက်ချင်လို့ရလေကျမတို့နှစ်ယောက်ကစကားမပြောရတာကြာပြီဖြစ်ပြီးဥတီယာပြောရင်းနဲ့အတန်းဖြည့်ဆုံသွားတယ်။ချက်ပြုတ်ပြီးစီးသွားတဲ့အခါမှာမြမတင်ကလည်းရေးသွားချိုးတယ်။ပစွန်ချင်ကျော်နဲ့ဟင်းကားရီလေးကစားချက်စပွဲကိုဖြစ်နေပါဗျ။မကြမီလူတွေဆုံလာတယ်။မြမတင်တို့အခန်းမှာ၄ယောက်ခန်းဖြစ်တယ်။တီရာနွေကလည်းဒီအခန်းမှာနေရအောင်သိရတယ်။တီရာနွေကိုကြည့်ပြီးတော့ဘာကြောင့်မှမသိ။ကျမထွေးထွေးကိုပင်သတိရတယ်။ညာပင်ထွေထွေကြောင်တွင်းမိသေးတယ်။တီရာနေကထွေထွေကဲ့သို့ပဲငယ်တယ်၊နှုတ်တယ်ပြီးတော့နွမ်းပါပုံရှာတယ်။သို့တော့တီရာနေကထွေထွေထက်လှတယ်၊ဆွဲဆောင်မှုရှိတယ်။ထွေထွေကစိတ်တက်ခိုင်ပါတယ်။တီရာနေကတော့ညွတ်ပြောင်းလာတဲ့ရုံမျိုးဖြစ်တယ်။ကဲ။ဘာရီတွင်းနေတယ်လဲတမင်စားကြစို့။တနခါဖိလိမ့်ပြီးတဲ့မြတ်မြတ်တင်ကသတိပေးတယ်။ပြီးတော့အနည်းမှရှိတဲ့တန်ချောင်းတစ်ချောင်းနဲ့တန်စကားကိုတထောင်တောင်မြောင်ခောက်လိုက်တယ်။သမဲစုစားဖို့အချက်ပေးတာဖြစ်တယ်။ဟင်းကောင်းချေကောင်းမဟုတ်တော့လေ။တယောက်တစ်မျိုးစုလိုက်တော့ဟင်းမယ်ဆုံးလာတယ်။စကားတပြောပြောနဲ့သမဲစားမြင်နေ။သမဲဝိုင်းမှာ6ယောက်ခန့်ပါဝင်နေ။ကျန်တဲ့သူတွေကတော့ကိုယ်ခန်းမကိုစားကြတယ်။နီးဆက်ရာတွဲပြီးတော့သမဲကြိုင်မှာစားတဲ့သူတွေလည်းရှိတယ်။အချစ်ရေအချစ်ရေဒီလေချွန်းနာကိုကျမကောင်းကောင်းမှတ်မိတယ်။ကိုကုလေချွန်းနာမရခင်ကကိုကုလာတိုင်းကျမကိုအဆောင်ရှိရနေလေချွန်းပြီးတော့ခေါ်တတ်တယ်။ကိုကိုလေးချန်တာကိုစလုံးပေါင်းနဲ့ကာရန်ရှူလိုက်ရင်အချစ်ရအချစ်ရလို့အထိပ္ပယ်ရကြောင်းကိုကိုကပြောပြဘူးတယ်။လာပြီ။ကျမကရန်ကရန်နဲ့လက်ဆေးပြီးတော့ပြေးထွက်သွားတယ်။အမလီဟဲ့ကင်းနီမောင်နဲ့ကြာနေတာပဲ။ခုမှတညာလေးခွဲရသေး။နောက်ကတငယ်ချင်းတွေပြောပြီးတော့ချက်ရစ်တာကိုကြားလိုက်ရပါတယ်။ကိုကိုထမင်းစားပြီလာရင်လိုင်းတော့ထမင်းတွေပါလေးစားလို့ရနေပြီကိုကိုရဲ့။ဖွားမြင့်တို့ကြီးကြီးသူစားတော့ဘာပြောသေးလဲ။အိမ်သွားကြည့်အောင်ကိုကိုနေုံအန်တီကိုခေါ်လာအောင်ပဲကျမတယောက်ထဲမိတယောက်ထဲပြောပြီးတော့အန်တီကိုပြေးခေါ်ရတယ်ကံလန်းနဲ့ဝင်မိလည်းရင်ကိုကိုမျက်နှာသဘောမချဟန်ပေါ်နေပါတယ်အိမ်နေရာစိတ်ပြီးတော့ပြုတ်သိမ့်နေတယ်လမ်းဟာဆိုတယ်အတော်ကြီးရှောက်လာပြီးမှအိမ်ကိုတွေ့ရတယ်ဒီနားအတွက်မှအိမ်ကကျဲသွားတယ်ခြံနဲ့အိမ်နေရာတက်တက်ရဲရှိလာတယ်ကျမတို့ကိုပြတဲ့အိမ်လေးကလေတက်သားတစ်ထိုင်လေးဖြစ်ပြီးတော့ခြံဝန်းလေးနဲ့ဖြစ်တယ်ကမွန်ပင်တရက်ပင်နေနဲ့နေချင်းစပွဲကိုဖြစ်နေပါတယ်ဒီအိမ်ပဲကွယ်စပေါ်လဲသူတို့သိမယူဘူးအိမ်လာကနှစ်လလောက်ပဲကြိုးပြီးတင်လာပါတဲ့အိမ်လာက90တဲ့ပဲလေအိမ်မပြည့်စည်အောင်သာထားတာပါသူတို့လိုချင်ရင်ပြန်ယူမှာပဲဒါကြောင့်အန်တီလဲလူရောအောင်မတည့်ရဲဘူးတော်ကြစစ်မပင်ရင်ဒုက္ခဟိုးစိတ်ချပါအန်တီအန်တီတို့ပြန်လို့ချင်တဲ့ခါသာပြောပိုင်းတို့ဖဲ့ပေးမယ်တခြားမှလဲရှောင်းမှာပါဖိနဲ့လဲကိုကိုနေမယ်မဟုတ်လားယနေရပေါ့ကွယ်ကိုကိုငန်းငန်းတက်ဖြစ်နေတဲ့ကျမကိုသဘောမကျတယ်လို့ကြည့်ပြီးတော့အေးအေးဆေးဆေးပဲပြောပါရယ်
ကျမတို့ပြန်လာပြီးတော့အဆောင်ရှိမှာထိုင်မိတယ်။ဖွားမြတ်ပြောတယ်။သူလည်းဒီစင်းစုပ်တဲ့ဘယ်နေကျမမလဲတဲ့။တော်သူစားတော့သူတို့ကိုစိတ်ကောက်ပြီးစင်းသွားတယ်လို့ထင်နေတယ်။လိုင်ဘသူ့ကိုမှစိတ်မကောက်ပါဘူးကိုကို။စိတ်ကောက်စရာအကြောင်းလည်းမရှိပါဘူး။ကိုကိုကိုယ်နဲ့နေချင်တာတစ်ခုပဲရှိတယ်။ပြီးတော့လိုင်မှာသားသမီးလည်းရှိလာအောင်မှမဟုတ်လား။ဟုတ်ပါတယ်လေ။လိုင်လည်းနေကောင်းပြီးတော့စိတ်ပျော်လာအောင်နေလိုက်အောင်လာကုန်တော့ကိုကိုတို့ပြောင်းကြတာပေါ့ဟုတ်လားကောင်းပြီလေကိုကိုသဘောပါလိုက်မှာကိုကိုပဲအားကိုးနေရတာကိုကိုရဲ့လိုက်ကိုနားလဲပါနော်ကိုကိုသိပါတယ်လိုက်ကိုကိုလဲလိုက်နဲ့နှစ်ယောက်ထဲနေချင်တာပါပဲကိုကိုလည်းထင်မလွဲပါနဲ့လိုက်အောင်ဒီထက်ကောင်းတဲ့နေရာမှာတင်းနဲ့တဲတဲထားချင်တာပါသလို့စေကိုကိုလည်းမတက်နိုင်သေးလို့ကိုကိုတို့အကျွေးတွေကလည်းကျေလွပါပဲကိုကိုရုံးကနေငွေထက်ချီပြီးတော့ဖိဖိစီကလည်းတောင်းမယ်ပြီးတော့တိထက်ကောင်းတဲ့တနေရာကိုပြောင်းကြတာပေါ့လိုင်းကဘယ်နေရာမှာနေရနေရချိန်နဲ့ပါတယ်ကိုကိုရဲ့အေးအားလာကောင်မှပြောင်းမှာဆိုတော့ယူတီမှာအေးစစ်စစ်နေအောင်ပေါ့ကွာချိန်မေဦးကအပြင်ထွက်ရင်ပြင်နေနဲ့ကျမကိုလှမ်းပြောလိုက်တယ်ကျမကလည်းအိမ်အောင်တဲ့ဘဝနဲ့တစ်သက်လုံးအချင်းချနေရမယ်ရေကိုတွင်းနဲ့အခုလိုလွတ်လပ်ပြန်နေရတဲ့ဘဝမှာရခုမှပို့ပြီးတော့ခုံမနေတယ်မင်းပဲသွားမလို့လဲမေဦးကျမဖလက်စာဝတ္ထုကိုချပြီးတော့မေဦးပြင်ဆင်နေပုံငေးမောကြည့်လိုက်တယ်။မာချရီတို့လေဖိလစ်ပင်းကိုပြီးပြန်တော့မလို့ဒီနေ့နှုတ်ဆက်ပွဲလုပ်မယ်တဲ့။ချီမေဦးကလက်သေးတွေကိုခရုတဆိုင်ဆေးဆွေးနဲ့ပြောလိုက်တယ်။ကကြအောင်မှာပေါ့။ဒါပေါ့မင်းကဘယ်သူလားကျမလဲ။ချာလီလေချာလီကိုကျမကောင်းကောင်းသိတယ်။သူဟာရှမ်းစော်ဘွားအဆက်အနွယ်ဖြစ်တယ်။အေးစိတယ်ဖော်ယူတယ်ပထမကသူကချီမေဦးရဲ့တငယ်ချင်းအီဗလင်မျိုးခင်ရဲ့ရီးစားဖြစ်တယ်။အီဗလင်စီလာတွင်နဲ့ချီမေဦးနဲ့ခင်မင်သွားတယ်တဲ့။ချီမေဦးကိုအလွန်ခင်မင်သွားရည်ထင်တယ်။အီဗလင်ကချင်မြင်ချက်လွဲပြီးတော့ချာလီကိုအဆက်ဖြတ်တယ်။ချီမေဦးကမမှုချင်မြင်လွဲတာကိုကိုလူကိုနိုင်အောင်ထိမ့်ပေါ်လို့ဆိုသေးတယ်။ချာလီကအီဗလင်ကိုရှင်းပြရမရတဲ့အစုံလက်လွတ်လိုက်တယ်။ချာလီတနာပါတယ်။အီဗလင်ကသူ့ကိုပားတောင်ရိုက်တာလို့ချီမေဦးကဆိုတယ်။အခုတော့ချာလီနဲ့ဂျီမေဦးတွဲဖြစ်နေတယ်။ချာလီကဂျီမေဦးကိုဆွဲနေပြီ။ဂျီမေဦးကချာလီကိုခင်ယုံမဲ့ခင်တာ။သူများရှိစားလူတလုံးမျိုးအဖြစ်မခံနိုင်ပါဘူးလို့ရှစ်ရှစ်မဲ့ပြောလိုက်တယ်။သို့တော့သူတို့နှစ်ယောက်ကတတွဲတွဲမေဦးရဲ့ချာလီတယောက်လည်းတနာပါတယ်။ချစ်ချင်လည်းပြန်ချစ်လိုက်ပါကွာ။သူကသဘောကောင်းပါတယ်။ကိုကသဘောကောင်းလို့လည်းယောက်ျားကိုမကြိုက်ဘူးကွာ။မေဦးကလက်သေးဆူးဆီးတွေချောက်သွားအောင်လို့လက်ချောင်းလေးတွေကိုပစက်နဲ့မှုံရင်ပြောလိုက်တယ်။ပေါ်လီအင်းချီလက်မောင်းနှစ်ဖက်ရှုတ်သွင်းပြီးတော့ကျမဘက်သူကြောလှည့်ပေးတယ်။ကျမကစိတ်တွေကိုချိတ်ပေးလိုက်တယ်။မေဦးကသူ့နှစ်သက်ဆုံးသော black and white ဖြူနဲ့အနက်နှစ်ယောက်နဲ့တာပါတဲ့အဝတ်စားတွေကိုရွှေ့တယ်။ပေါင်းမီရှိအနက် blouse အင်းချီအဖြူ၊ခေါင်းစည်းအနက်ဖနက်အဖြူနဲ့ပတ်စံအနက်တို့ဖြစ်တယ်။စပင်းရောနှစ်ဖူးမှာတင်းနေအောင်မြင့်ထားလိုက်တယ်။အသားဖြူစွန့်နေတဲ့အတွက်သူရဲ့ fashion ကအထူးပေါ်လွင်လာတယ်။တိရနယ်ရောပြီးမလားမသိဘူး။မေဦးကစောင်းတုံးနဲ့ချွေးမထွက်စေဖို့ရက်ခတ်ရင်းနဲ့ပြောတယ်။တိရနယ်ကလိုင်အောင်မလို့လား။အေးရကွာ။ကိုကလည်းမကောင်းချက်လို့ခေါ်ရမှာ။ပြီးတော့ "तू ရှင်းမလားဦးကွာ။သိပ်ပြာလောင်ခတ်တာပဲ။"သူစင်ကတကားခုတ်တန်ကြားလိုက်ရတယ်။ကျမကတကားထောက်ဖွင့်ပြလိုက်တော့တိရနယ်ကစွတ်စွတ်မော့မော့လေးဝင်လာတယ်။သူမကိုကြည့်ရတာမပြုတ်မပြန်ထားပဲပိုလှသေးတယ်လို့ကျမထင်မိပါတယ်အင်းကြီးနဲ့လုံချီကိုအထက်အောင်ပွင့်ရဲစင်တူဝတ်ပြီးတော့မိတ်ကတည်းကရဲလွန်းနေမျက်ကွန်မှာဆွဲထားတဲ့အိုင်လိုင်နာကလည်းအပြာရောင်ဖြစ်နေပြီးတော့ကျမမျက်စိနဲ့တော့ဘလို့မှကြည့်ပြီးမလားခေါင်းမှာတင်ထားတဲ့ဖဲပွင့်ရကြီးလွန်းနေတယ်မေဦးနဲ့ရှင်ချင်းမေဦးပြင်စင်ပုံကအထက်တန်းကျတယ်တက်ရက်တယ်တီရာနွေကကလီကလာဆန်နေတယ်မကြမီအိရှိယကာဟွန်တီတန်ကိုကြားရတယ်။သူတို့နှစ်ယောက်ကအိမ်နောက်ပေါက်ကနေထွက်ပြီးတော့အိမ်ဘေးကနေကွေသွားကြတယ်။သူတိုင်းရှေ့ကမ်းအမျိုးသမီးတွေကဘရင်ပေါက်ကနေချောင်းကြီးဖြစ်အောင်ကြည့်လိုက်တယ်။ကျမအိရှိထွက်သွားတဲ့သူတို့ကိုမျှော်ကြည့်မိတယ်။ချာလီကရှမ်းမျိုးသားဝတ်စုံဝတ်ထားတဲ့အတွက်အမြင်ဆန်းနေတယ်။ချာလီနဲ့ဂျီမေဦးကမှတီရာနွေကထမ်းလိုက်သွားတယ်။ဂျီမေဦးကကားတကားကိုပယ်ရင်နဲ့ကျမကိုလက်ပြသွားတယ်။ကျမကတော့သူ့ပြင်ထွက်ခါနေတိုင်းအင်းရှိကိုထွက်ရီလိုက်ကြည့်တတ်တာကိုသူမမေ့သေးပဲ။ကားထွက်သွားလျင်ပဲအမျိုးသမီးတသားရဲ့အတင်းပြောတန်လေးကတော်တော်ညံထွက်လာတယ်။ထို့ကြောင့်ဒါကြောင့်ထိုးတည်ယောက်ျားလေးတငယ်ချင်းတွေကပြောတာကွာ
နင်တို့ဆောင်အဟာရရစက်တွေလားတဲ့အေးလေကွာဟိုကောင်မလေးလှုပ်ထားပုံကပူဆိုးသေးတိရနွယ်လားဒီကောင်မလေးရတော့လေမလဲမဝင်နဲ့တကယ်ချက်ဖြစ်တော့မှာပဲကြည်မေဦးကဝါရင်ပြီးသားကျမကသူတို့တတိုင်လှည့်ပြောင်းရင်းနဲ့အခန်းထဲသို့ပြန်လာခဲ့တယ်အခန်းထဲမှာလဲထုံးစံတိုင်းကြည်မေဦးဖွာသွားတဲ့အလှပြင်ပစ္စည်းတွေသူ့ရဲ့စပွဲပေါ်မှာတသက်ရဲ့ဖြစ်အောင်လို့ပြန်စီထားပြလိုက်ပါတယ်ကျမတို့အိမ်ပြောင်းရတာပျော့စရာကောင်းလာတယ်အိမ်ပြောင်းတယ်ဆိုတော့လဲအဆောင်မှာထားတဲ့ကျမပစ္စည်းတွေကိုရွှေ့ယူသွားခြင်းလားဖြစ်တယ်အဲ့ရလေစာအုပ်တတအိုးခွက်အနေငယ်နဲ့တူလီမိုလီတွေကိုတငယ်ချင်းတွေအားတယောက်တစ်ဝက်ဆွဲပြီးတော့လိုက်ပို့တာဖြစ်တယ်ကိုကွာမြို့ထဲမှာကျမအဝတ်စားတက်တာနဲ့သူ့ရဲ့အဝတ်စားတွေကိုသုံးပိနဲ့တင်လာပေးတယ်။ကျမတို့အိမ်ပြောင်းတာအိမ်မြတာဖြစ်တယ်။ရုံးပိရဲ့ကျမ်းပိရဲ့ဖြစ်တော့ငွေချင်းတွေစုပေါင်းပြီးတော့အိမ်ရှင်းပေးကြတယ်။ခင်းကြီးကရေပုံးတစ်ပုံးနဲ့ကျမ်းကိုထိုင်ခံတုပ်ပေးတယ်။မမျက်နွယ်ကမျက်နှာတုပ်ပေါ်ဝါနဲ့ခေါင်းပေါင်းပေါင်းပြီးတော့ချက်ခိုးရှင်းတယ်။ကြည်မေဦးကသူ့မှာရှိတဲ့ပိတ်စားတလေးတွေနဲ့ဘရမောက်တွေခန်းစီကတ်တယ်။ကျမတို့တော့ဘာမှမလုပ်နဲ့လို့ဆိုပြီးထိုင်ခိုင်းထားတယ်။ကျမဖူကတော့လက်ထက်တဲ့နေထက်ပေါင်းမှပျော်နေပါဗျ။ဖျားအိုးတောက်ရည်အိုးဆန်အိုးရေးထဲဖို့ဆင်းအိုးမြမတင်အားလောလောဆယ်ဝယ်မဲ့ပစ္စည်းတွေကိုဆင်းလုံနေတယ်။အခုအိရှိမှာစောက်တတကြီးကိုစပွဲခင်းပြီးတော့အိရှိစပွဲမှာလှုပ်ထားတယ်။အိခန်းထဲမှာလည်းကျမအိယာလေးကိုဖြည့်ပြီးတော့ခင်းထားတယ်။မီးလုံးတစ်လုံးတက်လိုက်တယ်။မီးဖို့ကံမှာရေနံစင်မီးဖို့လေးရှိတယ်။တဲအိုးလေးတစ်လုံးထန်းအိုးလေးတစ်လုံးနဲ့ပကံပြားတစ်ချက်စွန်းနှောင်းရှိတယ်ရေပုံတစ်ပုံပလတ်စတစ်စလုံးတစ်လုံးရှိတယ်ကျမတို့အိမ်အောင်ပရီဘောကဒါလောက်သားဖြစ်ပါတယ်ဒီရင်ပြောင်းလာတဲ့သူတွေကတော်တော်ချမ်းသာပုံရတယ်ဆိုပြီးဓမြလာတိုင်နေဦးမယ်နော်သတိထားအောင်ခင်းကြီးကရေစရာပြောတယ်သူများလဲလှန့်အောင်လက်မဖွဲ့ရသေးဘူးခုနေဆိုဘာဖြစ်စည်းပဲဖြစ်ဖြစ်လှန့်အတွက်အသုံးဝင်မှာပဲတက်နိုင်သမျှအလားပို့ပေးမယ်ဓမြသင်ကအားပေးတယ်လက်နီးစုပ်လေးလို့စီကလေးစသဖြင့်မော်ကွယ်မမျက်နွယ်ကအရှွန်ဖောက်လိုက်ပါသေးတယ်သူတို့ပြန်သွားတော့ကျမနဲ့ကိုကိုနှစ်ယောက်တည်းငေါဆင်းဆင်းနဲ့ကျန်ခဲ့တယ်ပေါင်လာတီနဲ့အမြရက်ကွက်ကတိတ်ဆိတ်လာတယ်အိမ်ထဲမှာလည်းပစ္စည်းမရှိတာနဲ့အိမ်ထဲမတူပဲဟာလာဟင်းလင်းပြင်ကြီးဖြစ်နေတယ်မြို့ထဲမှာလို့စကားပြောတဲ့စုညံတန်တွေလည်းမကြရခြောက်ခြားစရာကောင်းနေပါတယ်အိတ်ချပါစို့ကိုကိုရာဟေးကွယ်ဝတ္ထုစာအုပ်လေးပါလေယူခဲ့ရင်ကောင်းသားကိုကိုအပြင်ထွက်ရအောင်အပေါ်ဘာသွားစင်ထဲမှာပဲသွားလိုက်ပါလားလိုက်ဟမ်ကိုကိုကလည်းမသွားတတ်ဘူးအင်းသားအပြင်မှာပဲဥစားအပြင်မထွက်ပါနဲ့လားရဲ့ဘာလို့လဲကိုကိုရဲ့ကြောက်စရာကြီးဘုံတော်မြတ်စွာဘုရားယောက်ျားရဲ့လို့အားကိုးရမယ်ထင်မှ तू ကချောက်တယ်တဲ့ဘာချောက်တာလဲကိုကိုရဲ့ကိုကိုကယောက်ျားလေးဖြစ်ပြီးတော့ချက်ဝရတယ်လို့ဟိုဒီရက်ကွက်ကြောင့်ဘာမှလည်းမသိရသေးပဲပြီးတော့မှောင်မှောင်မဲမဲကြီးဟမ်ကျမတပြင်းချမိတယ်မြို့လေကောင်မမေးချင်နေလဲဆူဆူညံနေကြရတော့ဒီလိုတိတ်ဆိတ်မောင်းမဲတဲ့ခြံဝန်းကြီးထဲမှာကြောက်ရှာရဲပေါ့ထုံညာတညာလုံးမီးဖွင့်အေးကြတယ်မင်္ဂလာဦးညာလိုပါပဲခေါင်းတလုံးဖြတ်တစ်ချက်ဆောင်းတစ်ထဲတခုတော့အပူပါတယ်ခြံအောင်တလုံးပေါ့ကိုကိုလှန့်အောင်ဘလောက်ချစ်တယ်လဲကြည်စမ်းခေါင်းတလုံးကိုကိုတယောက်တည်းမအောင်လှန့်အောင်ပါတဝက်ပေးတယ်ကိုကွာသူဖတ်ဖို့ရဲ့ဝိထုစာအုပ်ထဲကစကားလုံးလေးကိုသတိတရပြန်ပြောလိုက်ခြင်းဖြစ်ပါတယ်။တကယ်တော့ကျမတို့ကလူဘဝရဲ့ဒုက္ခတုခမှန်သမျှကိုအခုချိန်ရစပြီးတော့တဝက်စီမျှ၍ခံယူကြရတော့မှာဖြစ်ပါတယ်။အေကန်းနိုင်ရန်လေးကိုအပြာနုရောင်လေးတို့ရအောင်ကိုကိုသင်မောစီအပြာတဘူဖြူတဘူဝယ်ပြီးရောလိုက်ရင်တော့မိပြမိကုပြောင်းလေးဖြစ်သွားမှာလေမိုးပြလေးပေါ့ပြီးတော့ကျန်းတဲ့ပြောင်းလေးဝယ်ခဲ့အောင်ဓာတ်စီဆိုင်မှာရောင်းနေဖျောင်းနဲ့ရှင်နဲ့စီရောပြီးတော့တက်လိုက်ရင်ပြောင်းလက်လာမှာရေရင်းနဲ့အမိုက်တွေဆဲပြီးပိုးသက်စီခက်ရအောင်မယ်ကမွန်းချင်ပင်နဲ့အထနာအကိုင်းတွေကိုညှက်လိုက်အညွတ်နေတက်လာမှာကျမတအိမ်လုံးကိုပြုတ်ပြင်းမောမှန်ပြီးတော့အားမရအောင်ဖြစ်နေပါတယ်မဆက်ကလည်းမနာတဲ့အစီအစဉ်တွေချပြီးတော့စီမံခန့်ခွဲနေတယ်အခုမှတကယ့်ကိုအင်ကြီးရှင်မကြီးဖြစ်နေပြီကိုကတော့တိုင်းရလေဒီမှာတစ်သက်လုံးနေမှာကြနေရပဲကိုယ်ပိုင်တက်ကြီးဝယ်ပြီးစီမံခန့်ခွဲနေသလားအောင်ရအောင်မရလေလို့ဆိုပါရယ်ကျမမာတော့ခနာတဖြုတ်လေးပဲနေရနေရကျမနဲ့ကိုကိုအတွက်ဒုက္ခပုံလေးဖန်တီးလိုက်ခြင်းနဲ့အိမ်တောင်ရတာဆိုတလို့ပါပဲကိုကိုကိုခန်းစားစေခြင်းနဲ့မိမတယောက်အခွင့်အရေးပေါ်လို့ဆိုလိုက်တယ်ကိုကိုကိုရုံးကနေခွင့်ဆိုင်ရယ်ယူခိုင်းရတယ်ဘယ်မှာကျမငွေတထောင်ထုတ်ပြီးတော့မရှိမဖြစ်လိုအပ်တာလေးကိုလိုက်ဝယ်တယ်အိယာချင်အောင်ခေါင်းအစမ
မမျက်နွယ်ပြောသလိုလက်နီးစုံလို့စီကွယ်အဆုံးစူးစောင်းရတယ်။တနိုင်သမျှအကျဉ်းမချဘဲနဲ့လိုအပ်တဲ့အရာကိုဦးစားပေးပြီးတော့ဝယ်ရပါတယ်။တငယ်ချင်းတွေကလည်းကူညီတယ်။ကိုကိုတငယ်ချင်းတွေကအိမ်မှာမိချောင်းလာဆင်ပေးတယ်။ပကံခွက်ရောက်တွေကိုလည်းဝယ်ပေးတယ်။ကျမတငယ်ချင်းတွေကလည်းအတက်နိုင်ဆုံးဝယ်ချမ်းပြီးတော့ပို့ကြတယ်။လက်ဖွဲ့တွေကိုလည်းပေးရကြတယ်။မင်္ဂလာဆောင်လင်အများကဝိုင်းပြီးလက်ဖွဲ့တော့ခုမှသဘောပေါက်တယ်။အိမ်တော်တစ်ခုကိုမိသားစုစိတ်တမ်းနဲ့ဝိုင်းဝန်းတိစောက်ပေးခြင်းမဟုတ်ပါလား။ကျမတို့အိမ်လေးကတဖြည်းဖြည်းအိမ်နဲ့တူလာပြီ။နေချင်းစပွဲလေးဖြစ်လာပြီ။ကျမတို့အတွက်တာဝန်ယူစရာတွေလည်းပိုလာတယ်။ကိုကိုအတွက်နေချင်းပွဲကောင်းလို့ရစီမံရတယ်။မိမိတို့စီလည်းစာရေးလိုက်တယ်။မိမိတို့သမီးကမိမိတို့ထင်တယ်လို့ကလေးမဟုတ်တော့ဘူး။အိမ်တော်တစ်ခုကိုဖန်တီးနိုင်ပြီဆိုတာကိုပြချင်တယ်။ကြီးမြတ်ဖွားမြင့်ကြီးကြီးသူစားတို့လည်းလက်ရကောင်းကောင်းနဲ့ထမင်းကျွေးချင်တယ်။တငယ်ချင်းတွေကိုလည်းထမင်းမိန်ကျွေးပြီးတော့ခုံပြူအောင်ပဲရုံးပရက်တဲ့မှာဖေဖေနဲ့ကြီးသူစားလာလေတယ်ကြီးကြီးသူစားရရောက်ချင်းကားကိန်းနဲ့အိမ်ကလည်းဝေးလိုက်တာအေးမောင်ချီသာယုံချိန်မရအောင်အစိုးရသွားမှာပေါ့ကားစီရကလည်းအဝေးကြီးလို့ထောပနာပြူတယ်အဝေးကြီးမနေစစ်ချင်ရင်နေတဲ့နေရာရှာပေးပါလားလို့ပြောလိုက်တယ်အခုတော့ကျမဖန်တီးထားတဲ့အိမ်အောင်လေးကိုအပြစ်ရှာဖို့သာကြည့်နေကြတယ်ကိုကြီးဖြည့်ဆွမ်းဖို့တော့မဟုတ်အိမ်နှံ့ကြည့်ပြီးတော့မဆိုးပါဘူးအိမ်လေးကနေလို့တော့ကောင်းတာလို့ပြောတယ်။အိုးခွက်ပကံပြည့်စုံရဲ့လားဘာလို့သေးလဲတခုံးမှမေးဖို့မရတော့ကျမဝမ်းနေပါတယ်။ကျမတို့အိမ်တော်အတွက်ဘာမှတာဝန်မယူခြင်းတဲ့သဘောပေါက်လွင်နေတယ်။ဖေဖေကတော့ကရင်တလုံးလောက်တော့ဝယ်ပေးဦးမှလို့ပြောတန်ကြတယ်။ကိုကကမနဲ့ယုံချင်မရအောင်လို့စောစောထားရပါတယ်။မြို့ထဲမှာလို့ပြင်းထူပြီးပေးအိတ်လို့မရ။ရှင်းတဲ့နေရာရှိကိုစက်သီးနဲ့ဆွဲရေစီးတဲ့ဖြစ်ရတယ်။ကျမမပေါ်မပါနဲ့ဆိုတော့ရေဆွဲလို့မဖြစ်ပြီးရင်ကိုကိုကခြံထဲမှာတပြက်စီလဲထမင်းချက်စားပြီးတော့ရုံးသွားတယ်ကိုကိုမှအိမ်ရဲ့တာဝန်ဟူ၍ဘာမှမဲရမရှိတအိမ်လုံးတန်ရိုက်တာအစကျိုးရန်တန်းတာအဆုံးကျမလက်ရကြည့်ပါပဲကိုကိုအစကျမအထင်ကြီးအားကိုးပေမဲ့ကိုကိုကအိမ်မိုးကိစ္စတွေကိုစိတ်ဝင်စားခြင်းမရှိခပ်ပေါ်ပါပါပဲမိမလို့ဖြစ်တဲ့မိဖို့ကြောင့်စိတ်ဝင်စားတာကိုထားတော့အင်းရဲ့အတိတ်ကလိုအပ်ချက်လေးတွေကိုတော့ကိုကြီးဖြည့်ဆွမ်းပေးတင်ပါတယ်။အိမ်မှာမိပြက်တာလေးရအစဖနက်စင်ရိုက်တာအစကျမအင်းကြီးချင်းတွေကိုအားကိုးရတယ်။ထီနာတို့ကကိုကိုထင်လို့မစိုးလာပဲနဲ့ကိုပါအင်းလေးတွေနဲ့ချီကျနေရသူတွေမလို့ပေါင်းသစ်ဆက်ဆံရေးကောင်းတယ်။ရိုင်းပင်ကိုကြီးကြားတယ်။ကိုကြီးလိုစိတ်လည်းရှိကြတယ်။ကျမတယောက်တည်းချီတဲ့အခါမှာလူရာပြောလို့လည်းမှားထားတယ်မြသောအဖြစ်အိမ်နွေးမှုစီးပွားရေးလုပ်ငန်းတွေနဲ့အသက်မိုးတဲ့သူတွေမလို့အိမ်မြဲကြတယ်။ခေါင်းအင်အင်ကပန်းချန်ဆိုင်ပြီးတော့ရှောင်းစားကြတယ်။ချင်းအင်ကမီးဖို့တန်စကားဖောက်တယ်။ချင်းချင်းသာသာမဟုတ်နိုင်ပေမဲ့လည်းစားနိုင်တော့နိုင်ပါတယ်။ဒါပေမဲ့ပြဿနာတစ်ခုနဲ့ရင်ဆိုင်လိုက်ရတယ်။ကျမတို့အိမ်နောက်ဖေးဘက်အိမ်လေးတွေကပြစ်သိပ်တည်ရှိတယ်။လမ်းလို့မဲရမရှိ။ဒီနေ့နောက်ဖေးအိမ်ကအဖွားကြီးတယောက်ဆုံးသွားတယ်။အဲ့ဒီကအတူပါချဖို့ပြဿနာတက်ရတယ်။အလောင်းစင်ကိုတည့်ထုတ်ဖို့သူတို့ရဲ့အင်ချင်းကတစက်မိတ်နဲ့မလွတ်ပဲရှိနေတယ်။ခေါင်းရင်ဘက်ကမထုတ်စကားချင်းအင်ကလည်းတစက်မိတ်နဲ့မလွတ်တော့သူတို့ဘက်ကမထုတ်စေချင်းခိုက်တက်တယ်လို့ဆိုရယ်။ထို့အခါကျမတို့အင်ချင်းခြံစည်းကိုအတွင်းရထုတ်လို့ရတယ်လို့ဆိုရယ်။ထို့အကြောင်းကိုချင်းအင်ကအတော်ကြီးကကျမကိုခေါ်ပြောတယ်။သူတို့လာပြောရင်အထုတ်မခံနဲ့အတော်ခြံစည်းဘက်ကတော့အထုတ်မခံနိုင်ဘူး။ငါတို့မောင်သူတို့လာပြောလိမ့်မယ်။အတူပါကိုချမ်းဝန်းထဲကနေဖြတ်တယ်သွားစီလျင်အိမ်ုံမြေတို့ထိခိုက်စေပါတည်းကျမမသိတို့တော့ကျမကြောက်တယ်သူတို့ပြဿနာတက်နေပုံကကြောက်စရာကိုကိုပြန်လာတော့ကျမပြောပြတယ်ဒါလို့ဆိုကိုကိုတို့ဘယ်ခွင့်ပြုလို့ရမလဲသူဟာဘာဖြစ်တယ်မှမသိဒုက္ခပဲကိုကိုရဲ့သူတို့လာပြောရင်လည်းဘယ်လိုပြောရမလဲလိုက်မပြောတတ်ဘူးမမတင်တင်လည်းမပြောဝင်ဘူးအားနာတယ်ပြီးတော့အတူပါကြီးကဘယ်အမှမထွင်လဲဒီတိုင်းထားလို့ပဲဖြစ်မလဲစဉ်းညစ်လိုက်တာအတူပါမနှက်ပြန်ချမှာမဟုတ်လားဟုတ်တယ်ကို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 နေဝယ်ရုံစရမှာနော်အတူပါနှစ်နာရီချမှာဆိုတော့ကိုကိုရှိလို့တော့ပါသေးရဲ့ကိုကိုရှိနေလို့မဖြစ်ဘူးလားရဲ့ကိုကိုညနေမှာပဲပြန်လာမယ်နိုင်တာကြည့်ချက်ပြောထားလိုက်မိမဆိုတော့ကိစ္စမရှိပါဘူးကိုကိုတို့ယောက်ျားချင်းပြောရင်ဘယ်ကောင်းမလဲမျက်နှာနာနေရမှာကိုကိုရဲ့တိုင်းလေးတယောက်တည်းကြောက်တယ်။သို့တော့နောက်တနေ့နေ့လယ်မှာတော့ကိုကိုတကယ်ပြန်မလာပါ။ပြဿနာကြောင့်မှတယောက်တည်းထားရခဲ့တဲ့ကိုကိုကိုစိတ်ဆိုးလာတယ်။အတူပါချခံနေကြီးစီရလိုက်တော့ကျမရှင်နဲ့တတိန်းနေမြည်ပြီးတော့
အတူပါရှင်နေနဲ့ရုံးကိုချင်းစိတ်ပေါက်လာတယ်။သူတော့ကျမစီတို့မြည်သူများမလား။ဘာမှလဲလာမပြောပါ။အတူပါအောင်နောက်ဖွေးလန်းကြရပဲထုတ်သွားတယ်။နောက်မှသိတာချင်းအိမ်တစ်စက်မြေကိုခဏဖြတ်ပြီးတော့ထုတ်သွားတယ်လို့ဆိုတယ်။ကျမကတော့အတူပါကြီးအိမ်ရှိလမ်းပေါ်ရောက်သွားမှဟင်းချနိုင်တယ်။ညနေပတ်မှာတော့ကျမတို့အဖြစ်ကိုကျမတို့ဘာသာညနာပူပူနဲ့ကိုကွာအတူပါရင်သွားပြီးတော့ဝေးတစ်ဆယ်ကူထဲ့ပါရယ်။ဘိုက်ကြီးတဲ့ကအင်းရနေငွေကူထဲ့ရင်စတိပြန်တောင်းရတယ်ဆိုပြီးတော့ငါးပြားပြန်တောင်းခဲ့ရသေးတယ်။ကျမတို့နားမလည်သေးတဲ့ကိစ္စတွေကအများကြီးစွာအရှူသဲမှုတွေကိုခစ်လူငယ်တွေပြပြမဆွဲလန်းတော့လဲ။လူကြီးတွေကိုယ်တိုင်ဖြစ်လာတဲ့အခါမှာကြောက်ကြောက်နဲ့လှုပ်ကန်ရတာမျိုးတွေလည်းရှိလာတယ်။ဒါကြောင့်လဲလူမျိုးတစ်မျိုးမှအယူဆတွေကိုဆွဲလန်းပြီးဆိုရင်ဆွေစဉ်မျိုးဆက်ဖြစ်မရအောင်ကိုပါသွားတတ်တယ်ထင်ပါတယ်။အိမ်အောင်ရှင်ဖြစ်လာမှအတွေးခေါ်အယူဆတွေရအစသနာခဲ့ပါရဲ့ကိုကိုအလုတ်သွားချိန်မှာကျမကလေးအင်ဂျီတွေကိုချုပ်ကဘိုင်ဘုံအင်ဂျီလေးတွေချုပ်မအားရအောင်ရှင်နေပါရဲ့ကျမမှာပြင်းသည်ဟူ၍မရှိအင်ရှင်မကြီးလုံနေရတော့ကြီးနူးနေမိတယ်တနေ့မှာတော့အမေစီကစားလာတယ်သမီးတို့အင်ရွေအခြေကျနေပြီဖြစ်တဲ့အတွက်အမေတို့လာလဲမှာဖြစ်ကြောင်းတပတ်ခန့်နေမဲ့အကြောင်းဖရာလဲဖူပြီးတော့မျက်စီလဲစမ်းသက်လို့ကြောင်းပါရှိတယ်ညနေကိုကိုပြန်လာချိန်တမင်ဆိုင်ကိုကိုကိုပြောပြလိုက်တယ်။ကိုကိုကတစုံတစ်ခုကိုတွေးတော့နေရန်တူပါရဲ့။တမင်ဆိုင်ဘာရီစဉ်းစားနေရလဲကိုကို။အော်လိုက်မိမိလာရင်အိမ်မှာကိုကိုတို့ဘက်ကဘာပစ္စည်းမှဝယ်ပြီးမထတာတီးသွားတော့မှာပဲနော်။ဟိုးကိုကိုကလည်းလိုက်ပစံနဲ့ဝယ်ထားတာကြည့်ပါလို့လိုက်ရပြောမှမှမဟုတ်ပဲ။မဟုတ်ဘူးလေကွာ။ကရင်တို့စပွဲတို့အိမ်အောင်ပြဘောကတွေကိုပြောတာပါ။မမရဘာမှပြမမဟုတ်ပါဘူးကိုကိုရဲ့ဘာမှမပြောပါမယ်လဲတိတော့ဖဲကောင်းမလဲနောက်နေ့နေ့လယ်မှာကိုကိုတယောက်တော့ချစ်တစီနဲ့ပေါက်ချလာတယ်ဂရင်ဝယ်ရွေးလာခြင်းဖြစ်ပါတယ်ထိုနေ့ညတညာလုံးဂရင်ကိုဆင်ရပြင်ရအတော်မောသွားကြတယ်မနှက်ပြန်ရောက်တယ်ပြောတာပြောရတာကိုရဲ့မိခင်ကကိုယောက်ျားပေါ်အထင်လဲတော့မှာကိုကျမစိုးရိမ်မိတယ်ကိုကိုကလည်းကိုကိုဖေဖေကိုပြောပြီးတော့အရေးတကြီးဝယ်လာခြင်းဖြစ်တယ်ထိုနေ့ကကျမတို့အိမ်ထောင်မှာဂရင်တလုံးတိုးလာ၍အတော်ပင်ဟန်ကြပန်ကြဖြစ်သွားတယ်။မိမေကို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 ရိုင်းဘူရာကြီးမှသွားကြည့်တယ်။ဒေါ်ကြီးကအိမ်ဆောင်ရနေခဲ့၍လိုက်မလာနိုင်ပါ။တို့တော့ကျမကြိုက်တတ်တဲ့တရက်သီးတနက်ကိုလည်းကိုရိုင်းလှုပ်ပေးပြီးတော့သတိတရထည့်ပေးလိုက်တယ်။မိမေမှာအချုပ်ပိုးတွေတပုံကြီးပါလာပါတယ်။ဒါကတညင်းသည်ဒါကတော့ငပိရီကျိုးလေး။ကောင်းလုံးလိုရံကဝါငပိရီကစားမကောင်းတော့ဘူး။ပြီးတော့ငရဲချောက်တွေလည်းများတယ်။အောင်ကြည်သားတို့အိမ်ကိုလည်းပူခိုင်းလိုက်အောင်။သမီးတို့ဆန်ရှားနေသလားလို့ဆန်အောင်ယူလာသေးတာ။ဆီကတော့ပုံလေးတစ်ပုံးပါတယ်။ကျမပထမဆုံးအချိန်ဖြစ်နေကိုယ့်ရဲ့အမေကိုကိုပြန်အားနာမိတယ်။မမရကျမတို့အိမ်လေးကိုကြည့်သဘောကျနေတယ်။အခုကစပြီးတော့ဝယ်ရချင်ရမှာမလို့ဘာမှမဆုံးလင်းသေးဘူးမမရဲ့။ကျမလည်းမလုံမလဲပြောလိုက်မိတယ်။ဘာမှအပေါ်ပစ္စည်းတွေဝယ်မနေပါနဲ့သမီးရဲ့။နေလို့ဖြစ်ရင်ပြီးတာပါပဲပစ္စည်းကအရေးမကြီးဘူးငွေကိုသာလေစူဆောင်းတက်ဖို့အရေးကြီးတယ်ငွေရှိရင်ပစ္စည်းကဝယ်လို့ရတယ်ဒါနဲ့သမီးရောအလုပ်ရဖို့မနေသေးဘူးလားကိုကကဆီယမလုပ်ချင်လို့တခြားလို့တော့မလုပ်စေချင်ဘူးဆိုလို့ဆီယမလုပ်ရဖို့ညှော်နေတယ်မမေရဖို့ကတော့အနည်းပါပဲမမေစိတ်ချမ်းသာအောင်ကျွန်မပြောလိုက်တယ်တကယ်စိတ်ကူးထတာအနည်းနာကလေးတွေစုပြီးတော့အိုးမကွာအိမ်မကွာကျွရှင်ပေးရမှာဖြစ်တယ်မမေရှိနေစဉ်အတွင်းကျမမမေသွားလို့ရသွားဖို့အတွက်လိုက်ပူရဲကိုကိုတို့အိမ်ရောတော့ခေါ်မသွားဖြစ်ပါကျမတို့မှာကျမအဆောင်မှနေစဉ်ကတုံးခဲ့တဲ့ခြံအောင်ခေါင်းလေးတွေကဧဆောင်အပေါ်ပစ္စည်းဖြစ်လာတဲ့အတွက်မမေကိုအိမ်ဝန်ခန့်မှာတိတ်လိုက်ပါတယ်သို့တော့အလားမှာတထုပ်တဘိုးတည်လာတဲ့မမေကိုအပြန်မှာတော့ကိမုံလေးနှစ်ဘူးသာပြန်ဝယ်ပေးလိုက်နိုင်ပါတယ်အယိုးကိုဆင်အောင်ထွန်းတော့အချောင်မခုန်နဲ့မမျက်နွယ်ကငရုတ်တီးကိုစီးနေအောင်ထားဟောပဲပြိုကဝေးကြတော့မယ်မိခင်ကြီးဆီယမပီပီဩစာပေးလို့နေကွာသူကတော့တက်တာတဲ့အလုပ်ကိုအပိုင်ယူထားပြီးအမဲစက်တော်နှွားတာမတက်တာပါဘူးနော်ညကြီးပေါက်ပေါက်ကြအောင်ကိုလှုပ်ရတာပါကျမတို့အိမ်မှာတငယ်ချင်းတစုစုပေါင်းပြီးတော့မဟင်းကချက်စားနေကြတာဖြစ်ပါတယ်ညမြတဲ့ခင်အေးကြီးမမျက်နွယ်နဲ့အဆောင်ကအလူသစ်တွေဖြစ်တဲ့တူတူနဲ့အဲနီတို့လည်းပါတယ်ကြည်မေဦးပါမလာ၍ကျမကစိတ်မကောင်းမင်းတို့ကလည်းကွာမေဦးကိုပါမထားကြပါနဲ့
သူကစိတ်ရင်းသဘောရင်းကောင်းရှာပါတယ်ခေါ်ပါတယ်မိလာရဲ့သူကဒီနေ့ engage လုပ်ပေးတာရှင့်နေလို့ very sorry ပါလို့လဲပြောသွားသေးတယ်ဒါပေမဲ့မိုဟင်းကနည်းနည်းတော့ယူခဲ့ပါဦးနဲ့ရှင်သူကခုဘသူနဲ့တွဲနေရလဲအရက်ကမြင့်မြင့်ဘလာကောင်းကောင်းနဲ့လူကြီးစရာအခုတော့မေဦးကသူတယောက်ပဲချိန်နေတင်နေကွာတခြားကောင်လေးလာတော့မတွေ့ရအောင်ဆက်ဆွတ်တက်တဲ့မမျက်နှာရအသေးချပြပြတယ်တခြားကောင်လေးကသူကရှန်တိန်လုံးလိုက်ပြီလေခင်အီစကားကိုကျမနားမရှက်လားဘလို့ရှန်တိန်လုတာလဲတီတာနဲ့စီပြောင်းပြလိုက်တာပေါ့တီတာနယ်ဆိုတာဟိုဖရက်ရှာချတိတ်မာလီမဟုတ်လားဟုတ်တယ်မလာရဲ့တီတာနယ်ကမမကြည်မေဦးကိုလေတိတ်ပြီးတော့အထင်ကြီးနေတာတန်ရုံအခန့်ဘွားတွေဘာတွေကိုလဲလေတိတ်သဘောကျနေတာလူဆိုတာအပေါင်းအသင်းဆက်မှာကောင်းတာတဲ့ကျမအမေကိုတွေ့တော့ဝင်ဖြေတယ်သူဟာအန်နီယိုတော့တိတ်စကားမပြောဘူးကလပ်ချင်းတူတော့အတူမသွားဘူးမမကြည်မေဦးနဲ့ပဲသွားတယ်ကျမစိတ်ဝင်စားတဲ့တီရာနယ်အကြောင်းကျမကြားရပြန်တယ်တီရာနယ်ကိုကျမမြင်မြင်ချင်းချစ်ခင်မိတယ်ပြီးတော့စိုးရင်မိတယ်သူ့ရဲ့ပုံကစိုးရင်ပွဲရလေးကြည်မေဦးအနေထိုင်မကြိုက်တဲ့တိုင်သူ့အတွက်စိတ်ချရတယ်ကြည်မေဦးကသူ့ပြဒနာသူရှင်းတတ်တယ်ဘသူ့ကိုမှလည်းဒုက္ခမပေးတတ်ပြီးတော့ဘသူ့ကိုမှလည်းခရုမဆိုင်သူလှုပ်ချင်အောင်လှုပ်တတ်တဲ့တိုင်သူ့တိတ်ခါအလွန်မင်းကြသွားခြင်းမရှိသူစတော့အောင်ကြိုးစားတယ် final စပွဲမှာဘာသာရဲ့အလုံး grade 4.5 အထက်မှာရှိတယ်မဟာဝိဇာတနောင်းလွတ်ကျွတ်တက်ရတယ်အခုအလုံးလှုပ်ချင်ရင်ခုချစ်ချင်းသူ့ကိုနဲ့အဆက်အသွယ်ရနိုင်တယ်သူကတို့အဖက်ဆယ်ရေးရှာနိုင်တယ်ခတ်တာဟိုမရောက်ထင်မရောက်မနူးမနက်လေးတွေမဟုတ်လားဖားတူလို့ခရုခုံလို့မဖြစ်ချေကဲကဲအချင်းပြောမနေကြနဲ့ငါစီတမဲမြမြတဲ့ဟာအိုးတကြီးလောက်ကဂျေအိုးနဲ့ရောင်မအောင်ဟန်ပါပါပြန်လိုက်တယ်ကျန်တဲ့လူတွေကအယိုးထောင်းသူထောင်းရေစစ်သူစနဲ့အလုရှုံနေတယ်ကျမဘိုက်တလုံးအကြောင်းပြချင်ကအသက်သာခုန်နေတယ်အခုလို့ကိုပိုင်အိမ်တော်လေးမှာတငယ်ချင်းနေနဲ့စူပောင်းတွေ့ဆုံရတဲ့ဘဝကိုကျမကြည်နူးမဆုံးပါကျမတို့ချက်တဲ့မိုဟင်ကဘာလို့မှမသိအောင်ကောင်းလာတော့လဲစားရွေးမြင်းဒီမှာပြောဝယ်ရမရှိလိုက်တငယ်ချင်းတွေရောအိမ်ကိုဖိတ်ပြီးပြီကိုကုတ်တငယ်ချင်းတွေဖိတ်ပြီးတော့ထမင်းကျွေးရအောင်နော်ကိုကုတ်တငယ်ချင်းတွေကထမင်းစားချင်တာမဟုတ်ဘူးဝိုင်းဖွဲ့ပြီးတော့တောက်ချင်တာလိုက်ရဲ့မင်းတို့အိမ်ကျဲတယ်မဟုတ်လားလို့ခဏခဏကိုစကားခေါ်နေကြတာအိုးတောက်ကြပါစေလေပြောပြောပါပါပေါ့ကိုကိုတငယ်ချင်းတွေလှိုင်းတို့ကိုအများကြီးကူညီတာပဲချင်းသာချင်းလိုက်ပါကိုကိုလှိုင်းရအမီးလုပ်ပေးမယ်အမဲသားကြော်ရမလားအာလူကြော်ပေးရမလားလှိုင်းရကိုကိုထင်တာထက်အင်ရှင်မပိတနေပါလားကွယ်ကိုကိုကကျမပခုံးလေးကိုဖတ်ပြီးတော့ကြည်နူးစွာနဲ့နှစ်သိမ့်စကားပြောလာပါတယ်ကိုကိုကတော့လှိုင်းထင်ခဲ့သလောက်အိမ်တော်ရှင်ယောက်ျားမပိတဘူးလို့ကျမပြောမထွက်တော့ပါဒါနဲ့ကိုကိုထေတောက်ကြနေမှာဆင်းအောင်သွားရအောင်မယ်နော်ကိုကိုလိုက်ပို့မှာပဲမဟုတ်လားဒီတစ်ခါတော့လိုင်းတယောက်ထဲပဲသွားတော့ကိုကိုကလေရုံကခဏခဏခွင့်ယူလို့မကောင်းပြီးတော့စောင့်ရတာအကြာကြီးပဲအမျိုးသမီးဆင်းအောင်ပြင်ပလူနာဌာနသို့သွားပြရသည်ကိုကျမပိုးရေးစိတ်ပြက်လာပါတယ်သို့တော့မသွားရင်မဖြစ်ကျမရဲ့ကိစ္စမလို့သွားရမယ်ကိုကိုကမလိုက်လည်းတယောက်ထဲသွားရတာပါပဲညမတန်းစီကျမဖုန်းဆက်ခေါ်မိတယ်တောက်ကြနေအရင်စေယုံလိုက်ခဲ့ရမှာဖြစ်ကြောင်းမြမတင်ဟာလိုက်စီခြင်းလေးရုံးကနေခွင့်ယူလာမဲ့အကြောင်းပြောတယ်။ကျမအတွက်တော့မြမတင်ဟာထာဝရတငယ်ချင်းကောင်တယောက်ပါပဲ။ကျမတို့နှစ်ယောက်စေယုံရောက်တဲ့အခါမှာရှင်းနိုင်ကြပြီ။လက်မှတ်ချက်တဲ့နေရာမှာတန်းစီနေတဲ့လူတန်းကြီးကရှေ့လျားလာတယ်။ကျမတစ်ခါရောက်ဖို့ပြပြမလို့ပထမဆုံးအစီအစဉ်ကိုစကားဆောင်ရွက်လိုက်တယ်။ဘိုက်ကြီးတွေရှိမများထွက်နေသလားလို့ထင်ရအောင်များပြလာတဲ့ဘိုက်တွေကြားထဲမှာဝင်ပြီးတော့စီလိုက်တယ်ပထမဆုံးအခေါက်လောက်မဆောက်ရပါပုံချိန်တဲ့နေရာမှာတော့အတော်ကြောင်ကိုဆောက်ရပါတယ်ငါတို့လင်းယူဖို့တော့စိတ်ကုန်ပြီဟဲ့မျက်မြတင်းကညီးပါလေတယ်ငါလည်းလေနောက်ထပ်ခလေးမွေးဖို့ဆိုရင်စိတ်ကုန်ပြီကို့နာမည်ခေါ်လျင်ကြားရအောင်နားကိုအစွမ်းကုန်ဆွန့်ထားရတယ်သို့တော်လည်းဒီနေရာကလည်းသိမဆိုးသေးပုံချိန်ပြီးသွေးချိန်ရန်လက်မှတ်ထည့်ရပြန်တယ်သွေးချိန်ပြီးတော့စီးစစ်တဲ့အခန်းကိုပြီးတော့ဒီနေရာမှာအခက်တွေ့ဆုံးဖြစ်တယ်တပတ်နဲ့တပတ်တာဝန်ကြတဲ့ဆရာဝန်ဆရာမတွေမတူတဲ့အလျောက်အစီအစဉ်ကခြားနာတတ်တယ်။မြမတဲ့အဖော်လိုက်တဲ့အဘက်တွေမှာအစီအစဉ်ကခြားလာတယ်။သက်ဆိုင်ရာစပွဲမှာလက်မှတ်တွေကိုနာမည်အစင်လိုက်မခေါ်ပဲစီးစစ်ပြီးသူတွေရဲ့နာမည်ပြောပြီးလက်မှတ်ပြန်ယူရတယ်။
စီစစ်ခွင့်ရဖို့ခွန်ငယ်ဟုရှူကအိမ်သားကိုသွားစီးကိုထည့်ယူလာရတယ်။ယူလာတဲ့စီးကိုဖန်ပြုံငယ်နဲ့လက်ခံကချက်ပေးပါရတယ်။စီးထည့်ဖို့အတွက်ခွက်က၄-၅ခွက်၊ဗိုက်ကြီးတရာ၁၀၀နေရာဖြစ်တယ်။ခွက်လူပွဲကြီးကမြင်မကောင်း။"အိုး၊အရင်မတို့ပါနဲ့ဒီမှာညက်နေပြီ။အမကြီးပြင်ဒီခွက်လေးကျမကိုပေးနော်။ဒီကရင်တောင်းလာရှင့်။"အိုး၊ဘယ်နဲ့လိုက်လို့နေရလဲ။ဒီမှာစစ်တောင်မစစ်ရသေးဘူး။"တယောက်နဲ့တယောက်ပိုက်ချင်းတိုက်ပြီးတော့တိုးကြဝေးကြရံဖြစ်ကြတယ်။စိတ်ပြက်ပြက်နဲ့ပြန်ချင်တဲ့ချိန်မှာပြင်ရပါစီတော့လို့ခြေပြက်လက်ပြက်ထိုင်သူကလည်းထိုင်နေကြတယ်။"အိုးနောက်ဆုံးကြစမ်းပါဦးဒီမှာစီးရီဖိတ်ကုန်ပြီ။စီးချက်ပြီးတဲ့ဆီယမားနှစ်ယောက်ထဲမလို့မနိုင်မနှင်းဖြစ်ပြီးတော့အော်ရွေးသားလွတ်တော်တယ်။စိတ်ပြက်ပွဲကောင်းလာပါရဲ့။ကိုပိုက်သားကိုလက်သီးနဲ့သာထိုးပြစ်လိုက်ချင်တော့တယ်။မိခင်လောင်းတယောက်ကညှီးချပြီးဆီယောင်နဲ့တွေ့ဖို့ကြတော့ပြန်ကစမ်းသပ်ပေးမယ်ဆောင်းဝရ၂ယောက်ထဲလူနာ၅ယောက်တရွယ်ခေါ်သွင်းတယ်အဲ့ညီကျဲသေးတို့အသင့်ဖြုတ်ထားပါဆောင်းဝအခန်းထဲရောက်တယ်ဆိုရင်ပဲစမ်းသပ်ခံဖို့အသင့်ပြင်ထားကစောင့်ကြပါရစေကဲပြီးရင်တယောက်တက်မြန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 ်ဆိုတော့မှလာလေးအပြေးလာတက်မြန်မြန်စမ်းသပ်ခံမြန်မြန်ဆင်းပြီတော့မြန်မြန်ပြီးရင်ပြီးရောကလေးတယောက်မွေးရလဲမလွယ်ပါလားမိလိုက်ရဒါနဲ့တရင်စားရဲပပနေတဲ့အမျိုးသမီးစင်ုံကြီးမှာတောင်လေးဖွားမြင်ကြောင်းကျေးဇူးတင်ကြောင်းဆိုပြီးတော့ကြော်ညာတွေထဲ့ထဲ့နေတဲ့လူတွေရောဒီမှာပဲဒီလိုဒုက္ခခံလာအကြရလားအဲ့ဒါလိုင်းစင်းစားနေတာရုပ်ရှင်မင်းမီးတွေရောအရာရှိစနီးတွေရောစုံနေရပဲဒီလိုလာသမျှတော့ကို့အမြင်ကတသနာနာတော့မတွေ့ရဘူးစစ်စင်ရဲ့အမျိုးသမီးတွေကြီးပဲအေးဟုတ်တယ်ကွာစင်းတော့စဉ်းစားစရာပဲကျမနားမလည်တဲ့အရာကိုကြည်မေဦးကလာပြီးရှင်းပြသွားတယ်နောက်နေ့ကျမတို့ကြည်မေဦးစီရောက်လာပါတယ်ရူစီယုံတော့ပြတာမမြလိုက်ပို့တယ်လို့ပြောတယ်သိစိတ်ညစ်ဖို့ကောင်းတာပဲတဲ့အပြိုကြီးကညင်းနေပြီအေးကွာလိုင်လဲလေသူ့ကိုဒုက္ခပေးတယ်လို့ဖြစ်သွားတယ်လိုင်ရအရာဟုတ်အပြင်မှာဆောင်းကြီးတွေနဲ့အပ်ပါလားလိုင်ရဆေးတိုင်းမှာမွေးချင်ဦးစီယုံကိုပဲအားကိုးတယ်အဲ့ဒါကြောင့်လိုင်ရအရဲလို့ပြောတာစီယုံမှာပဲမွေးရမှာပါကောင်းကောင်းမွေးရမှာဟိုးဟုတ်လားဘသူစီသွားရမှာလဲတချို့ကပြောတော့အသည့်ဆရာဝန်ရှိမှဆိုမေဦးနဲ့တည်းတဲ့ဆရာဝန်ရှိလာရင်သိဖို့မလိုပါဘူးကွာဆရာဝန်မကြီးတွေကိုယ်တိုင်အပြစ်မှာစေကန်းဖွင့်ပြီးတော့ဘိုက်လက်ခံနေရပဲဟာထို့နောက်မေဦးကကျမကိုဘိုက်အပ်ပုံအနေတင်ပေးတယ်ဆရာမကြီးတွေထိုင်ရာစေကန်းကိုလည်းလမ်းညွန်တယ်မေဦးကြီးစုနဲ့နောက်ဘက်တွေမှာကျမဒုက္ခမရောက်တော့ပါစေကန်းမှာဆရာမကြီးတဦးနဲ့တွေ့ဆုံပြီးတော့ဘိုက်အပ်တယ်စီးစစ်တယ်ထို့နေရာမှာကျမတို့စေယုံနေမမြင်ရတဲ့အမျိုးသမီးတွေရဲ့ဘိုက်ဖုန်းအင်ဂျင်စဉ်အလှပြိုင်တာကိုမြန်မြန်ဆန်ဆန်ကိုတွေ့ရပါတယ်။ဘိုက်ကိုတက်တက်တတအစမ်းခံရွှေငွေကိုလည်းရရရပေးခဲ့ရပါတယ်။ကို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 ထပါအောင်ကိုကိုရဲ့။တမီလေးကိုရီပူနေလိုက်တာချစ်ချစ်တော့ပဲအိတ်လဲမိတ်တော်ဘူးငိုးလို့ကြီးနေတယ်။ကိုကိုကလည်းမကြောက်ဘူးလား။အိတ်လိုက်တာတိုးနေရပဲ။အင်းအုတ်ဆေးအုတ်ဆေးအုတ်ဆေးလိမ့်ပြလိုက်လေ။အုတ်ဆေးကအရန်လိမ့်လို့ရရမှာမဟုတ်တာကိုကိုရဲ့။ထဆမ်းမအောင်တကယ်လိုင်ရလေကွာကိုကမနဲ့ရှုံးတရမှာတမီးလေးမအေး၍ပခုံးပေါ်တင်ပြီးတော့ရှောက်ရသည်မှာနိုင်ဝက်ခန့်ရှိပါပြီကျမမှာမွေးဖွားပြီးနှစ်လမြောက်သားရှိသေး၍ခြေထောက်တွေထုံပြီးတော့နားလာပါတယ်ကိုကကတော့ငယ်ဆောင်ရင်းများမေးပေါ်မရပဲနှစ်နှစ်ချက်ချက်သာအိတ်နေပါတော့တယ်နေနိုင်လုံးသောကိုကကိုကျမဒေါသဖြစ်မိတယ်ကိုကတယောက်တည်းအလုပ်လုပ်ရတာမဟုတ်ပါဘူးကိုကလိုင်လေတနေ့လုံးမနာနဲ့လောက်ရတာပါပဲအိမ်မာနေတယ်ဆိုပေမဲ့အားရနေတာမဟုတ်ပါဘူးကိုကိုရဲ့ကွာဘာတွေပြောနေရလဲအဲ့ချန်လုံးလို့ပါလိုင်ရဲ့တရေးမအောင်မအိပ်ရသေးဘူးကဲကဲပေးခလေးအိဆန့်ကွာကိုကိုကစိတ်မရှိသလိုသမီးကိုလှမ်းချင်နေပြောတယ်ကျမကိုကိုကိုနားမလဲပါကျမတို့အိမ်တော်သက်တလျှောက်လုံးမှာကိုကိုကအလုပ်လုပ်ကြရလွဲပြီးတော့ကျန်တဲ့အိမ်မိုးကိစ္စတွေကိုလည်းလူရှုခဲ့တာများပါတယ်အခုလိုသွင်းနှုတ်သားနှုတ်အချိန်မှာမယားတယောက်ကိုညတာဖို့ကိုကိုဝင်လေးချီသည်လားလိုင်မအိပ်ဖဲနဲ့နေနိုင်ပါရဲ့ကိုကိုသမီးကိုစိတ်ပူလို့ပါကိုကိုမချီပါနဲ့လိုင်မဲချီပါမယ်ကိုကိုပြန်အိပ်ချင်အိပ်ပါကျမမှာဒေါသလည်းဖြစ်ဝမ်းလဲနေကိုကိုကိုခက်ဆက်ဆက်ပြန်ပြောပြီးတော့သမီးကိုပြန်ခေါ်လိုက်ပါတယ်လိုင်ဘလို့ပြောတာလဲတလစ်ချီပါအောင်လို့ရှင်းရှင်းပြောရင်ပြီးတာပဲပြောစရာများလိုသေးလို့လားကိုကိုရဲ့။အိုးပြောမှသိမှာပေါ့ကွာအိပ်ပျော်နေတဲ့ဟာ။လိုင်အေးပြက်ပြီးတာ။တမီးမွေးပြီးကြရပဲ။
ညာညာကလေးထငွေကိုကိုကြားတဲ့ခါလဲကြားတာပဲဒါပေမဲ့မတိချင်အောင်ဆောင်ပြီးတော့ပြန်အိတ်တာပဲမဟုတ်လားဟေးကလေးငိုတာမအိတ်လို့ပဲကွာဟုတ်ပါတယ်ဒီအိမ်မှာလှိုင်းအလုပ်ကြီးပါပဲကိုကိုအနေနဲ့ကလာကမမတ်အရင်ကိုကိုရဲ့ဝတ္တရားတွေကြည့်ပြီးပေါ့ကျန်တာကိုကိုနဲ့ဘာမှမဆိုင်ဘူးပေါ့လှိုင်းရှင်းရှင်းပြောစမ်းပါဘာလို့မချင်မနှက်ဖြစ်နေရလဲမချင်မနှက်ဖြစ်တာမဟုတ်ပါဘူးကိုကိုဝမ်းနေတာပါလိုင်းတို့အိမ်တော်ရေကိုကိုစိတ်ဝင်စားမှုမရှိတာဝမ်းနေတယ်။ဟာဘာရီမမသိဘူး။လကအထိတ်ပဲမရှိ။တကယ်တော့ကျမရင်ထဲကိုကိုကိုပြောချင်တာတွေပြည့်စံနေပါတယ်။ကလေးထမချီတဲ့ကိစ္စတခုလည်းမဟုတ်ပါ။ကြုံလာသမျှပြဿနာတိုင်းကိုကိုကိုကယောက်ျားပိပိဥဆောင်ခြင်းမရှိ။နှစ်လျူရှုနေတတ်တယ်။အခုလဲကြည့်။ကျမမသာဒေါသဖြစ်ချင်ခဲ့ရတယ်။ तू ကအိပ်ပျော်နေပြီ။သမီးလေးအိပ်ပျော်သွားမှကျမအိပ်ရာဝန်ခဲ့တယ်။မနက်မှာခါတိုင်းလို့ကျမစွတ်စွတ်မလို့ပါကိုကိုအတွက်ထမင်းချက်ရမယ့်အချိန်ကျမအိမ်မောကြနေတယ်ကျမနှစ်ဖူးကိုညင်သာစွာထိတွေ့လာတော့အထိတွေ့ကြောင့်ကျမနိုးလာတယ်ကိုကိုယုံသွားဖို့အတွက်အိမ်ညီပင်လဲပြနေချေပြီကျမကမန်ကရန်လူလဲထားလိုက်တယ်အိမ်နေပါလိုက်လိုင်ညာအေးအေးပြက်ခဲ့တာပဲကိုကိုအကျော်ဝဲပြီးတော့ထမင်းချက်နဲ့စားလိုက်ပြီလှိုင်းဖို့လဲအကျော်နှစ်ခုခြံထားတယ်ရင်နှွေးလဲတည်ထားတယ်ကိုကိုသွားတော့မယ်ကျမတို့ညကအဖြစ်ကိုမေ့ပြီးတော့ကိုကိုကိုတနာသွားပါတယ်။ကိုကိုကလည်းကျမအတွက်စိတ်မကောင်းဖြစ်နေပုံရပါတယ်။တကယ်တော့ကိုကိုဒီလေသူ့အိမ်မှာလူကြီးမိဘတို့ရဲ့အကျဉ်းနာအယူရခံကလွတ်လပ်လပ်နေထိုင်လာခဲ့သူပဲ။အဲ့ချင်လုံးလို့သာဖြင့်အော်မိအော်ရအော်ခဲ့ခြင်းဖြစ်ပါလိမ့်မယ်။ခုတော့ကျမကိုညှတာကသူထမင်းသူကြံဖန်ပြီးတော့အင်ကြီးကိုလည်းကိုယ်တိုင်မေးဖို့တိုက်ထားတယ်။ကော်လာနဲ့ရှင်ဘက်ကမူးကြည့်နေပါတယ်။ချစ်သူဘဝကကျမစီလာတိုင်းအလွန်ရှုံးမြခဲ့တဲ့ကိုကိုကိုမြင်အောင်ရင်းနဲ့တပြင်းချမိတယ်။ထိုနေ့မှာသမင်းငယ်ကိုချပြီးတော့ကလေးစိယုံပြေးရပြန်တယ်။သုံးပေမရတော့ဘတ်စကားနှစ်တန်းစီးရတယ်။သမင်းငယ်ကလည်းကားပေါ်မှာတကြီးကြီးငိုပါလေတယ်။လူရှိမှလည်းနှုတ်မတဝန်းတဲ့ကျမရှက်ရှက်နဲ့နှုတ်တက်ခဲ့ရပြန်ပါတယ်။ရှင်တော်ဘာလုပ်တာလဲ။ဘာလဲဗျမတော်တဆခိုက်မိတာပဲ။ဘာမတော်တဆလဲ။ရှင်တမင်ရုံမာတာမသိဘူးမှန်နေလားအထီးမခံနိုင်ကိုပိုင်ကားစီလေအနောက်ဘက်ကဆူဆူညံအတန်ကြားတဲ့အတွက်ဘတ်စကားနောက်ပိုင်းသို့ကျမလှည့်ကြည့်မိတယ်ဟမ်တူတူအမျိုးသားတဦးနဲ့ရန်ဖြစ်နေတဲ့တူတူကိုတွေ့ရပါတယ်ကျမလှမ်းခေါ်လို့တော့လေတူတူကကျမကိုမမြင်သူမမျက်နှာလေးကရှက်စိတ်နဲ့ရဲနေပါတယ်ဆက်ဆက်ထိမခံတော့အသွင်ကလေးကအထင်းသားပေါ်နေပြီးတော့လက်ထဲမှာလဲခောက်ချီးကိုဟန့်ပါပါခြင်ထားပါတယ်။ဘေးလူတွေကမျက်လုံးပြူတာနဲ့ဝိုင်းကြည့်နေတယ်။မိတို့မြဖြည့်ရှင်းမပေးကြ။တော်ပါသေးတယ်။မှတ်တမ်းတစ်တိုင်းမှာကားကရက်လိုက်စက်အမျိုးသားဆင်းသွားတယ်။ထိုအချိန်မှတူတူလဲကျမအောင်မြင်သွားတယ်။လာတူတူဒီမှာထိုင်။မမရှိမှတ်တိုင်မှာဆင်းပါ။တူတူကမထိုင်တော့ဘဲနဲ့ကျမဆင်းတဲ့မှတ်တိုင်မှာလာ၍ဆင်းလာပါတယ်။သိပြီးတော့နှမချင်းမဆာနာတာပဲမမလာရဲ့။လက်တန်းပေါ်လန့်ကင်ထားတဲ့တူတူလက်ပေါ်အုပ်ပြီးလာကင်တယ်။ပြီးတော့တူတူအချင်းဖိကတ်တာနဲ့တူတူလည်းမနေနိုင်လို့ဒေါသဖြစ်ဖြစ်နဲ့ရှံတွေးလိုက်တာ။ရှက်လိုက်တာ။သူတို့ကလည်းရှက်ရှက်နဲ့ငြိမ်နေတော့အခွင့်ကောင်းရှူနေရညီမကြီး။ဒါနဲ့တူတူကဘယ်သွားမှလဲ။ဆန်းဆန်းကအတော်တယောက်စီကိုပြန်လာမှမလိုက်။မျိုးရဲဆက်သွားမလို့မသွားချင်တော့ပါဘူးမကြီး။မမနဲ့ပဲလိုက်ခင်မယ်။တူတူကကလေးစိတ်ယုံထီကျမနဲ့အဖော်လိုက်လာတယ်။အပြန်မှာတော့တူတူကိုအဆောင်ထိကျမပြန်ပို့ခဲ့တယ်။ကြောင်းတက်သွားကြတဲ့အတွက်တခြားဘသူနဲ့မှကျမမတွေ့ခဲ့ရပဲ။မြို့သားတယောက်နဲ့စကားပြောနေတဲ့တီတာနဲ့ကိုအဆောင်ရှိအကဲခန်းမှာတွေ့လိုက်ရပါတယ်။အိမ်ပြန်ပြီးတော့သမီးကိုတရင်နဲ့အိပ်ပျော်သွားကိုကိုပြန်လာမှကျမနိုးတယ်။ဟမ်ကိုကိုပြန်လာပြီ။ဘယ်နာရီထိုးသွားပြီလဲ။9နာရီကျော်ပြီ။ဟုတ်တော့ထမင်းလည်းမချက်ရသေးဘူး။ကျမမီးဖို့ရဲကိုပြေးဝင်ပြီးထမင်းကိုကမန်းကရန်ချက်ရတယ်။ကိုကိုကစိတ်လူလက်ရသမီးကိုပခတ်လွှဲပေးနေပါတယ်။ကိုကိုတော့စာနေတော့မှာပဲ။နေ့လယ်ကသမီးကိုကလေးစိယုံတော့ပြရတယ်ကိုကို။စောင့်လိုက်ရတာအချားကြီးပဲ။ဟုတ်လား။အခုရောနေကောင်းသွားပြီလား။တက်တာသွားပါပြီ။ကိုကတော့မပူတော့ဘူး။ကောင်းကောင်းနဲ့အိတ်တယ်။ညကတော့တညာလုံးမအိတ်ဘူးလေ။ကိုကိုကလည်းနေနိုင်လိုက်တာ။ကျမမကျေနပ်တဲ့စိတ်လေးကိုနည်းနည်းမှမပြောလိုက်ရရင်မနေတတ်တဲ့မိမတို့ဝါသနာအတိုင်းကိုကိုကိုပြောပြအောင်ကိုပြောလိုက်ပါတယ်။ကိုကိုလည်းအိတ်ချင်လို့တော့အိတ်နေတယ်။လာရဘယ်တော့မှလာအောင်မလဲလို့စိတ်ထင်ထင်နေပါ။
ကျမယောက်ျားတို့ရဲ့အပြင်းထူတဲ့ပုံကိုနားလေခွင့်လို့ရမလို့ဖြစ်သွားတယ်။သို့တော့ရှင်နဲ့ရနေမကျင်းတဲ့ချက်လေးကိုတော့ဆက်ပြောလိုက်သေးတယ်။ကိုကိုကကိုယ့်အိမ်တော်ကိုယူဆက်ရကောင်းမှမသိဘူး။တိတ်ကိုလစ်လူရှူတာပဲ။ဒါတော့လိုင်ရလောပါကြီးတာ哦။ဘာလောပါကြီးတာလဲ။ယောက်ျားတစ်ယောက်ကအချိန်မှန်အိမ်ပြန်လာတယ်။ရှားတဲ့ငွေကိုပုံမှန်အပ်တယ်အလီမလိုက်ဘူး။မိမကမနှိမ့်ဆက်ဘူးဆိုရင်အင်မတန်ကံကောင်းတာလိုင်ရဲ့။ကိုကိုပြောတာမှန်ချင်မှန်ပါလိမ့်မယ်။သို့တော့အိမ်တော်တစ်ခုကိုအကောင်းဆုံးဖန်တီးချင်တဲ့ကျမအတွက်ကတော့လက်မခံနိုင်ပါကိုကိုတို့ယောက်ျားတွေရဲ့အဖေဒီမဒီလိုပဲလာရင်ယောက်ျားတွေရဲ့အဖေဒီမမဟုတ်ဘူးမိမတွေရဲ့အဖေဒီမလှန်ရဲ့အရှက်သမားဖဲသမားနဲ့ညားတဲ့မိမတွေယောက်ျားအိမ်မကန်လို့စိတ်ညစ်ရတဲ့မိမတွေကိုလည်းမေးကြည့်စမ်းပါဦးအိမ်မသားလေးအေးစိစိထိုင်နေစမ်းပါတော့ကိုကပဲရှာကျွေးရကျွေးရဆိုတာတွေတပုံးကြီးလိုင်တော့ယောက်ျားဆိုတာရှေ့ရဥဆောင်နိုင်ရမယ်အာကိုအာထာပြုတ်ထရမယ်ကျုံလာသမျှရှေ့ထဲကနေရှင်းဆိုင်ဖြည့်ရှင်းရမယ်ဓမ္မအိမ်တော်ရှင်ယောက်ျားပဲအရှက်သမားဖဲသမားအလေးလိုက်တဲ့လူဆိုရင်တော့စည်ရင်တော့မှထင်မစင်စားဘူးမိဖို့ဆောင်မှာကျမဟင်းချက်ရင်နဲ့ကိုကိုကဘေးကနေထိုင်ချင်ရင်ကျမတို့အိမ်တော်ကြီးဆွေးနွေးပွဲကြီးကအကျိတ်နဲ့ဖြစ်လာတယ်ကိုကိုကလည်းသူ့ဘက်ကနေသူကားခွဲတယ်ကျမကလည်းကျမဘက်ကနေတပြားသားမှမလျှော့ချင်ဒါကြောင့်လှိုင်းကိုလောပါကြည့်တယ်ပြောတာပေါ့ဒီလိုဆိုလှိုင်းလဲကိုကိုအေးဆေးနေတာကိုကျေးဇူးတင်အောင်ပါပေါ့နော်ကိုကိုအတွေးခေါ်ကတာမန်ယောက်ျားတွေအတွေးခေါ်ပါကိုကိုရဲ့လှိုင်းကလှိုင်းယောက်ျားကိုတာမန်ယောက်ျားမဖြစ်စေချင်ဘူးဒါဆိုလှိုင်းရွှေမနေပြီမားတာကတော့အစရေရပါဘာရဲ့ဩလှိုင်းအိမ်အောင်ပြုတ်အောင်မားတယ်ပြောတာပါကိုကိုကမျက်နှာပြက်သွားတယ်ရှုပ်တရလည်းတွေ့ဝေသွားတယ်။ကျမပြောချင်တာပြောလိုက်ရတဲ့အတွက်လှုပ်ရှားရှိတာကိုကိုဘသာဆက်လုပ်လိုက်တယ်။ကိုကိုကငုံငိုင်းနဲ့ငိမ့်မောနေစေ။အတန်ကြာမှကိုကိုနှုတ်ကနေခြေခွဲတန်ထွက်ပေါ်လာပါတယ်။အင်းပေါ့လေ။လိုက်မှာပစ္စည်းလဲဆုံးရလူလဲဆုံးရလို့ထင်မှာပေါ့။မဟုတ်ဘူးလား။လိုက်တို့မိမတွေကဒီလိုပဲတွေးတတ်ကြတာပေါ့။လိုက်အဲ့လိုမတွေးပါဘူး။လိုက်တို့ကအိမ်အောင်မပြုတ်ခဲ့ကြပဲချစ်သူဘဝနဲ့တာနဲ့ဒီထက်ပိုပြော့စရာကောင်းပါလို့ဆုလို့ချင်တာပါကျမတို့နှစ်ဦးရဲ့ရှင်ထဲမှာဝေဒနာတွေတခြားစီပါကျမအိမ်အောင်ထူထောင်အောင်မှာကိုကိုကိုဆဆရဦးဆောင်စေခြင်းနဲ့ငွေချေးကိုမဆုလို့ပါကိုကိုအနေနဲ့သူ့ငွေသူ့ပစ္စည်းနဲ့မထူထောင်ပေးခဲ့ရ၍ကျမစိတ်ခုနေတယ်လို့ယူဆနေတယ်ကျမတို့နှစ်ယောက်ကထမင်းဝိုင်းမှာစကားတစ်ခုမှမပြောဖြစ်တော့ပါကျမဈေးမသွားနိုင်ခဲ့တဲ့အတွက်အလူကိုသူကြီးတက်တက်စီပြန်ချက်ပြီးတော့တန်းတလောဟင်းချုံနဲ့ပြလိုက်ကြပါရယ်ကျမကကလေးမင်မလို့ဆာဆာနဲ့စားကောင်းတော့လေကိုကိုကလေးငါလို့လောက်စားပြီးတော့ထထွက်သွားတယ်အခုတလောကိုကိုနဲ့ကျမစကားပြောဖို့အတွက်အဆင်မပြေလာပါဒီကြားထဲစီစာဟုတ်ကပြဿနာတက်ရတယ်ကျမတို့အိမ်ပြောင်းလာတာကတနေ့နေ့ပါရှိပြီအခုထိစီစာဟုတ်တို့မဟုတ်ကိုဝယ်စာဟုတ်မရှိသေးကိုခစ်ကြီးမကောင်းဝဲဆောင်မရှိပဲနေနိုင်တာနည်းနည်းတတိမဟုတ်လားသို့တော့ကြာရှိခံနိုင်ရလားဆန်အားစာမီးချစ်စုံဝရပံများတော့ဈေးဘို့ကိုထိခိုက်လာတယ်ဈေးရတဖြည်းဖြည်းတက်တဲ့အခါမှာညီတိနီးနဲ့မြနေရမရတော့မလိုတာပြန်ရောင်းပြီးတော့လိုတဲ့ပစ္စည်းကိုလည်းပြန်ဝယ်ရတယ်စနစ်ကိုလည်းကျမနားလည်လာပါတယ်ပဝင်းချင်ကလည်းတင်လာတယ်ကျမအတွက်ပုံစံ30ကိုဘကိုးကနေမှာယူရတယ်ကိုကိုအတွက်ပုံစံကိုကိုကိုနေထိုင်ရာရက်ခွက်ကနေယူရတယ်ကျမတို့ရဲ့အိမ်မှာရှိတဲ့ကိုယ်ဝယ်စာအုပ်ကကိုကိုနာမည်ကိုထုတ်ပြရတယ်။ပြီးမှကျမတို့နှစ်ယောက်ပေါင်းပြီးတော့အခုရက်ကွက်မှာစာအုပ်သစ်ဖွင့်ရတယ်။ထို့ကြောင့်ကိုကိုတို့မျိုးတွေကပုံစံ30ယူခဲ့တဲ့အကြောင်းကျမအထက်ထက်မာတယ်။ကိုကိုကအချိန်ဆွဲတတ်တဲ့သူ၊ရွှေဆိုင်တတ်တဲ့သူပြပြီ။အေးကွာယူခဲ့တာပေါ့မနှက်ပြန်လုံးလိုက်မယ်။တပတ်ခါတော့အားပါပြီးသွားလိုက်မယ်။စသဖြင့်နဲ့နေနေလာလာကိုရွှေ့နေတယ်။ယနေ့ထက်ထိတိုင်းဒီတော့လေကျမစိတ်မရှိတော့ပါဒါကြောင့်ကိုကိုကိုအိမ်ကိစ္စစိတ်ဝင်စားဘူးလို့ပြောတာပေါ့အခုကိုဝင်စားဦးကမရလို့ကလေးနှမုတ်လည်းမရဘူးအနှီးပိတ်တုံးကလည်းဘကိုးကပို့ပေးလို့တာပေါ့အားလုံးအပြင်အကြီးဝယ်စားရတာတည်တော့မယ်ကိုကိုရဲ့အရှင်လားကလည်းနှမုတ်ဖို့မရှိလို့လှိုင်းလက်ဆွတ်တကွင်းကိုခြာရောင်းလိုက်ရပြီအေးကွာအေးကွာမနှက်ဖြန်လုပ်ခဲ့မယ်သို့တော့ကိုကိုမနှက်ဖြန်ကမဆုံးနိုင်ပါသူနဲ့ကျမတနေ့လေလေကလေးကိုခေါင်းရင်းအိမ်မှာအပ်ပြီးတော့မြို့ထဲကိုထွက်ခဲ့တယ်။ကိုကိုတို့အိမ်ကိုလည်းမသွားချင်။သွားချင်သွားလို့ရပါတယ်။ကြည်ကြည်သူစားထားကနေကုံဝယ်စားအုပ်တောင်းတဲ့အခါမပေးချင်သလိုအေးဆက်ဆက်နဲ့ထုတ်နေတယ်။စားအုပ်ယူကရက်ွက်ကော်မတီကိုပြေးရတယ်။
အပေါ်နေုံသွားရဲသက်ဆိုင်အရာရှိအစီဝေးဆောင်နေတဲ့အတွက်ထိုင်ဆောင်ရပြန်နေ။ရပြန်တော့ကျမတို့မပုံတင်ယုံစီကိုအမိပြရတယ်။စစ်နိုင်ကျော်မှအလုံးမလုံးကြတော့တလားမသိ။ထုံနေဖို့ဘာမှဆက်လုပ်လို့မရပဲနဲ့အိမ်ပြန်လာခဲ့ရတယ်။မနေ့ပြန်မှလာပါလို့ချင်းလိုက်တာ哦။အိမ်ကိုရောက်တာနဲ့မောလုံးတဲ့အတွက်ကျမစိတ်တုန်နေတယ်။ကလေးကလည်းနှုတ်စားလာပြီ။နှုတ်မကလည်းပြက်နေရမလို့ခေါင်းရင်အင်အားအတော်ကြီးကကော်ဖီဖြော်တိုက်ထားတယ်။ကလေးကတောက်နေကြမဟုတ်တဲ့အတွက်ကြည်ကြည်ပအောင်ကုန်းကိုရဲအားနာဖို့လဲကောင်းလာပါတယ်ကလေးကအနုတရင်နဲ့ကိုကိုကိုတွေးကထောသာထွက်နေမိတယ်ထုံနေမှာတော့ကိုကိုကခုနှစ်နာရီကျော်မှပြန်အောင်လာတယ်ပြီးတော့ကိုကိုစီကအရှမ်းနဲ့ထွက်လာတယ်ကလေးကလည်းတော့အိတ်ခဲလိုက်တာငါရှင်လဲတိမ်မအေးမှာပါကျမကိုကိုကိုစကားမပြောဘဲကလေးကိုမဲကမှန်မိတယ်သမီးကမအိပ်ဘူးလားကိုကိုချီသိမ့်မှာပေါ့ကွာလာသမီးကိုကိုကစကရောဖော်ရောနဲ့သမီးကိုလာချီတယ်ကျမကတော့မျက်နှာကိုရှစ်ခေါက်ချိုးထားမိပါတယ်ဘာရင်ချက်တလဲလိုက်ထမဲစာလိုက်တာကိုကိုကမသိချင်အောင်ဆောင်ရိတ်ဘာမှဖြစ်တယ်လို့မေးလာပါတယ်ကျမမှာတော့စိတ်မပြေနိုင်သေးပါဘာမှမချက်ဘူးဘာမှမချက်ဘူးဒီနေ့လုံးသွားလာနဲ့လူကိုသိရတော့မယ်ဘယ်လိုများသွားနေရလို့လဲစီစားဦးလေစီစားဦးပေါ့ကိုကိုတာဝန်မရှူလို့တဲ့အရာမှန်သမျှလှိုင်းကြီးလုံနေရတာကိုကိုကအေးအေးဆေးဆေးချိန်နဲ့ရုံးသွားလိုက်အပေါင်းအသင်းနဲ့ပြောလိုက်ဟုတ်နေရပဲလှိုင်းတော့မှာတော့ကိုရဲ့အိမ်တော်လစ်လူမရှုနိုင်တဲ့သူဆိုတော့လုပ်ရတယ်ဝင်ဝင်မရှိရလို့ဆိုတော့လေတစ်ချက်သက်တာလည်းမနေတစ်မှတ်သက်တာလည်းမနေရှာကြံနေရတယ်တကယ်တော့ကျမမှာတော့လာရရလဲမောရုံးဝလူတွေကအောက်ကျပြောဆိုခဲ့ရတာအလိုလိုစိတ်တွန်းနေတာကိုကိုအပေါ်ဆိုင်နာအောင်မဆိုင်နာအောင်အတိုးချမဲနေမိတယ်ဒါလီလုံးရတာများတွက်ကတ်နေရလားလှိုင်ရတယောက်မအားလို့တယောက်သွားရတာပဲ哦တွက်ကတ်လို့ပြောတာမဟုတ်ပါဘူးကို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 ကနေနိုင်လုံးနေအိမ်မူကိစ္စဆိုတလငွေ300အက်လိုက်ရုံနဲ့အကုန်ပြည့်လဲနေရမဟုတ်ဘူးကိုကိုရဲ့လောင်းကောင်အစင်ပြောင်းလို့မနေကျိုးစားနေရတာလိုက်ပါလိုက်ပြည့်လဲနေရချင်လို့ကိုကိုနေမိတာပါကိုကိုလည်းဒါရီနားမလဲခဲ့ဦးကိုကိုကတကယ်နားမလဲတဲ့ကလေးတယောက်ပေါ်မှာကျမကိုငိုင်းကြည့်နေတယ်ကျမဒေါသအရှိန်မပြေသေးဒါတော့လိုက်မပြေလေတာပြေလည်အောင်ကြိုးစားနေရတာ哦ကိုကိုအစဒီလိုလုံမျိုးတွေကိုနားမလည်ခဲ့တယ်လို့လှန်လည်းနားလည်ခဲ့တာမဟုတ်ဘူးဘယ်အိမ်တော်ရှင်မလည်းနားလည်ခဲ့မှာမဟုတ်ဘူးကြုံလာရင်ဒီလိုပဲအလိုလိုနားလည်လာကြတာကိုကိုကတော့နားလည်ဖို့လည်းမကြိုးစားဘူးကြိုးစားဖို့လည်းမလိုဘူးထင်နေတယ်တကယ်တော့ကိုကိုကကိုကိုကိုတက်တာအောင်နေတဲ့တခိုးကောင်းသမားပဲရှုပ်တရက်ကိုကိုမျက်နှာတင်းမာသွားတယ်မင်းငါ့ကိုတခုကောင်းသမားလို့ပြောတယ်ဟုတ်လားမင်းစိတ်မလောက်ဘူးဆိုလို့တဖက်တလန်းကဝင်ငွေရအောင်ကြိုးစားတယ်ဒါရီကြတော့မင်းမသိဘူးမဟုတ်လားမင်းဘက်ကပဲအမြဲတမ်းတွေးနေတာငါပဲလုပ်ရတယ် तू ကတော့ဘာမှမလုပ်ဘူးငါပစံပဲကုံရတယ် तू ကတော့ဘာမှမဝဲဘူးအဲ့လိုတွေးနေရမဟုတ်လားကိုကကကျမကိုဒေါသနဲ့ပြန်អော်ရင်းနဲ့ကလေးကိုခရင်မောပစ်ချလိုက်တယ်ကလေးကဆူဆူဝါအောင်ကိုလိုက်တော့ကျမပါသမီးနဲ့မျက်နှာအရွေ့ရှိုက်ကရှိုက်ကငိုလိုက်မိပါတော့တယ်ငိုရလုံးနဲ့အတွက်ကျမခေါင်းကိုက်နေပါပြီကိုကိုကအရက်ဆေးလေးကိုဆွဆွလန်လန်တောက်တတ်သူမဟုတ်ပါတခါတည်းရဲ့အပေါင်းအသင်းတွေနဲ့သူတို့ရဲ့အခေါ်ပွဲရှိလျင်တောက်တတ်ပါတယ်ဘသူမင်္ဂလာဆောင်မှာမလို့ဘသူကယာရုတက်လို့ဘသူကဆောင်မေးပွဲအောင်လို့စသဖြင့်ဖြစ်ပါတယ်ထိုခါမျိုးမှာကျမကြိုတင်ပြီးတော့အသိပေးသွားတတ်ပါတယ်ယနေ့တော့ကျမကိုလည်းဘာမှပြောမသွားသူကသူစိတ်ငြင်းငြင်းနဲ့တောက်လာသလားမသိ။ကျမကတော့ကျမပြဿနာနဲ့ကျမစိတ်ထိခိုက်နေရမလို့ရှမ်းလုံးမိတယ်။ကိုကိုကငိုနေတဲ့ကျမကိုကြောက်ခိုင်းဆောင်ကောင်းပြီးချုံအိတ်နေတယ်။ချစ်သူဘဝလှိုင်မျက်ရည်တစ်စက်ကြာလင်ကိုကိုမနေနိုင်ပါဘူးလို့အပြောမျိုးကိုကျမသတိရမိတယ်။ပူပြီးဝမ်းနေမိတယ်။မနေ့မှကိုကိုအစောကြီးထပြီးတော့ထမင်းမစားပဲထွက်သွားတယ်။ကျမအိမ်လုံးတွေကိုလုံနေတော့လဲစိတ်မပါပါ။တယောက်နဲ့တယောက်ရှမ်းမဖြစ်ကြစရံမညူစူကြစရံအိမ်တော်ကြီးလမ်းစဉ်ကိုဘယ်ပုံပြန်ဆရမလဲလို့တွေးတော့ကြံစားမိတယ်။ညနေမှာတော့ကိုကိုကအစောကြီးပြောင်းလာပါတယ်။လက်ထဲမှာပစ္စည်းတွေပါလာတယ်။ရေပုံးကျိုးပြတ်တော့မယ်ဆိုလို့ရေပုံးကျိုးဝင်လာခဲ့တယ်။ညော့ဒါချစ်တော့ဖို့ဖုန်ကလေးရော့ဝဲဦးကြောင်ကြော်လိုက်နော်။ကိုကိုကကျမမျက်နှာကိုမကြည့်ပဲနဲ့ပစ္စည်းတွေကိုချပေးတယ်။ကျမကလည်းကိုကိုမျက်နှာကိုမကြည့်ပဲနဲ့ပစ္စည်းတွေကိုတင်းလိုက်တယ်။哦သမီးဖို့နှုတ်ဖြော်တဲ့ခွက်လေးလဲပါသေးတယ်နှုတ်ဖြော်တဲ့ဖန်ခွက်လေးကွဲတော့အားကြပါပြီကိုကိုကမာတော့လဲထုံးစံအတိုင်းမိခဲ့ကြည့်သည်က
ကျွန်မလက်လျှော့ထားခဲ့တယ်။မနေ့ကရှမ်းဖြစ်ထားတဲ့အချိန်နဲ့သူတတိယတဲ့အတွက်စဉ်းစားကဝင်လာခဲ့ခြင်းဖြစ်ရန်တူပါတယ်။ကျွန်မကိုကိုအလွန်ကြိုက်တဲ့ဝတ်ဥကြောင့်ကိုစီပူလေးနဲ့လှည့်ရင်ကျွန်မတို့အိမ်တော်ကမှကိုကိုဝတ်ဥကြောင့်တစ်ချောင်းတစ်ခါမှဝယ်မကျွေးခဲ့ရတာကိုတတိယနေမိတယ်။ကျွန်မထမင်းပွဲပြင်ပြီးတဲ့အခါမှာကိုကိုကအသက်ရေးချိုးပြီးတော့ထမင်းဝိုင်းအောင်ဝင်လာတယ်။အခုချိန်မှာကျမတို့နှစ်ယောက်စကားမပြောပြကြသေးရှက်တယ်လို့ရဲကျင်တယ်လို့ဖြစ်နေတယ်။ထိုခိုက်သမီးရပခတ်အတွင်းမှာလွန့်လွန့်နေတယ်။ကျမပြေးရွေးထသွားတယ်။ကိုကိုကလည်းသူ့ထမင်းစားနေစဉ်ဘာမှမလုပ်တတ်ဘဲနဲ့ပြေးရွေးထလာပါတယ်။လိုက်စားပါကိုကိုချီလိုက်ပါမယ်။ကိုကိုစားပါလိုက်မဲချီပါမယ်။ပြေးပါသွားပါလို့ဆိုနေ။ကျမတို့နှစ်ယောက်သမီးကိုလူရင်နဲ့မျက်နှာချင်းဆိုင်မိတယ်။ကျမဟမ်းဆောင်နိုင်မဲရှယ်မိတယ်ကိုကိုကလှိုင်းများတကယ်ကလေးမချီတော့ပဲကိုကိုကိုပေးလိုက်မလားလို့ရှင်နေတထိတ်ထိတ်နဲ့ကိုကိုကရေမောနဲ့ပြောဆိုရင်ထမင်းစပွဲစီကိုပြန်သွားပါတယ်ကြည်စန်းကြည်စန်းသူများသူတကယ်စေတနာနဲ့ချီမဲ့ပြောတယ်မှန်နေရဒါကြောင့်သူ့ကိုမုန်းတာကဲကဲကျမကိုကိုကြောပြင်ကိုမနာအောင်လို့ထုရိုက်နေမိပါတော့တယ်လှိုင်းကိုကိုရောရွှေရှင်မကြည့်ရတာကြပါကောင်းရုံမှာကားကောင်းနဲ့တွားကြည့်အောင်တနေ့ကနေတနေ့မှာကိုကိုကကျမကိုရုပ်ရှင်ကြည့်ဖို့အတွက်စိတ်လိုလျက်ခေါ်ပါတယ်ကျမတို့မှာကလေးရပြီးကလေးရရုပ်ရှင်အတူမကြည့်ခဲ့ရတာမလို့ကျမဆိုလည်းရုပ်ရှင်အကြောင်းတော့မေ့နေပါပဲကလေးတစ်ဖက်နဲ့မလို့ခရီးကထာများလာတယ်ကိုကိုရရုပ်ရှင်ကြည့်ဖို့ဆိုတော့သူများအိမ်ကိုအခက်ရတာလည်းမကောင်းပိစာရှိလို့တွားရတာတော်သေးတယ်ခေါ်တော့တာပေါ်လာရလိုင်လဲအိမ်ထဲမှာကြီးပဲနေရတာညှင်းငွေရောပေါ့လာပါသမီးကိုကိုကိုချီးပါမယ်ကိုကိုကလိုက်စီချင်လို့နဲ့အတွက်ကျမမှာရုပ်ရှင်သွားရင်ပြင်ဆင်ရတယ်ပြင်ဆင်ရသည်မှာကျမအတွက်မဟုတ်တော့ပါသမီးအတွက်နိုဘလင်းမုတ်အဝတ်ဆက်ကူစရာရုပ်ဝင်ဖြစ်ပါတယ်ကျမအဆောင်မှနေစဉ်ရုပ်ရှင်ကိုသွားဖို့အတွက်ကိုကိုလာခေါ်ရင်ကျမအလှပြင်နေတာနိုင်ဝတ်တနိုင်ခက်မြကိုကိုအဆောင်ရှိမှထိုင်ဆောင်ရတတ်တယ်ယခုတော့ကျမကိုကျမချဲသားလို့စိတ်မရှိပါဘလောက်ပဲလောက်အောင်ပြင်တာပြင်တာခလေးရတစ်ဖက်ချင်းရတစ်ဖက်ဘတ်စကားပေါ်ကိုတိုးတက်ရအောင်မဆိုတော့အလှပင်မှာရှာနိုင်တော့မလဲခါတိုင်းဆိုရင်တယောက်လက်တယောက်ဆွဲစွတ်စွတ်မမော့ထွက်သွားရုံသာအခုတော့ကိုကိုကကလေးကိုချီကျမချင်းကိုဆွဲထွက်လာခဲ့တယ်သုံးမင်းလေးပါလိခေါ်ပါကိုကိုရကျမတိုက်တွန်းတော့ကိုကိုကသုံးမင်းငါရလာသမျှလူပါတာဖြစ်စေမပါတာဖြစ်စေစူးစားပန်းစားတားရှာတယ်သို့တော့တစည်းမှစင်မပြေနောက်ဆုံးတော့ဘတ်စကားပေါ်ကိုပဲတိုးဝေတက်ခဲ့တယ်။ကလေးတစ်ဖက်ချွေရထွက်တာမလို့ဆက်သွားခြင်းစိတ်တောင်မရှိ။စတော်လေးချက်လက်မမောင်းကုန်နဲ့တိုးရကြပြီ။ကျမမှာဈေးဝရရနေပါတော့မှာကိုတွေးပြီးတော့ပြန်လှည့်ပြေးချင်နေပါတယ်။ကိုကိုကလာမီမှာတော့မထူးပါဘူးဆိုပြီးဝဲကြည့်လိုက်တယ်။ရုပ်ရှင်အစပိုင်းမှာမင်းသမီးကငြိမ်နေသေးတယ်။ကြာတော့ပူအိုက်လာရလားမသိခြိတိုက်လာတယ်။လို့ဘူးလဲတိုက်မရ။တို့တိုင်ရည်လည်းမစုပဲငိုတောင်ငိုနေတယ်။ဘေးလူတွေကိုအားနာစရာဖြစ်လာတော့ကိုကိုကသမီးကိုချီပြီးထမိဟန်ပြင်ပါတယ်။နေပါစေကိုကို။လိုက်ချီပြီးတော့အပြင်ခဏထွက်လိုက်မယ်ကိုကိုကြည့်ပါ။အိုးကိုကိုပဲချီလျှောက်ပါမယ်လိုက်ကြည့်နေပါ။ကိုကိုကတကယ်ပင်ကျမကိုညှာတာကသမီးကိုချီပြီးအပြင်ထွက်သွားတယ်။ကျမရုပ်ရှင်ကြည့်နေရတော့လဲစိတ်မဖြောင်ပါ။ကျမတို့ချစ်သူဘဝရုပ်ရှင်ယုံတည်ပင်ကျမတို့အတွက်နားခူရတနည်းအားဖြစ်ခဲ့ပြီ။လက်ချင်းဆက်ခေါင်းချင်းဆိုင်ကြည့်ကြရတယ်။စကားထဲမှာပါသည်ကိုကြည့်ရလဲရှိရတယ်။မပါသည်ကိုပြောရလဲရှိရတယ်။ရေစရာဇလန်းမှာကျမတို့အတွက်ကျင်းနူးစရာဝမ်းနည်းစရာတွေလဲကျမတို့အတွက်ရှင်မြူးစရာသား။ကျမကစိတ်ပဖြောင့်စွာနဲ့ရုံပေါဝါကိုလှဲ့ကားကြည့်မိတယ်။ခဏကြာတော့အိပ်ပျော်နေတဲ့သမီးကိုချီပြီးကူကူပြန်လာပါတယ်။သမီးကိုကျမပေါင်ပေါ်မှာတိတ်ကရုပ်ရှင်ကိုစိတ်မအေးစွာနဲ့စက်ကြည့်နေတယ်။ဟုတ်တော့ကိုကိုရေသမီးတော့တိပောက်ချပြီရုပ်ရှင်ပြီးမှကျမလုံကြီးမှတိကွက်ကြီးနဲ့ပြန်ထွက်လာရတယ်ဘလောက်များစိတ်ညစ်စရာကောင်းတာပါလေဒီနောက်တော့ကျမတို့နှစ်ယောက်လုံးမတမ်းမယ်ပဲရုပ်ရှင်ချောင်းကိုဘသူမှစကားမဆတော့ပါဘူးအိမ်လာက90ချက်တရင်စာ9ချက်50ပြားဆန်30ချက်စီ30ချက်ငရုတ်ချက်တော့10ချက်50ပြားနို့မုတ်50ချက်ရှင်းနံစီ5ချက်ကိုကိုသုံးရ60ချက်243ချက်ကိုကိုလာက385ချက်ကျန်ငွေရ132ချက်တလာလုံးသုံးမှု
ကျမစင်းဆောင်ကိုကိုင်းရင်နဲ့တပြင်းတွင်နဲ့ချမိတယ်။ဒီတိုင်းဆွင်တော့ဒီလာထဲမှာလက်ကောက်တပတ်ပဲပေါင်ရမလား။နကလေးတရားမဲရောင်းရမလားတွေးနေမိတယ်။တာရင်နိုင်လူမှုရေးတွေနဲ့ကျမရဲ့ဈေးတရားလည်းရှိသေးတယ်လေ။ရုံးမှာလည်းဘာကြီးညာကြီးဆက်ရှိသဖြင့်လည်းပြရသေးတာဆိုတော့တမီးလေးကလည်းတလောက်နှစ်ခါလောက်တော့ဆရာဝန်စီကိုပြေးရတယ်။တွေးတွေးပြီးစိတ်လေးရတဲ့ထဲမမျော်လင့်ပဲမီတာကတောင်းခံနဲ့နိုတစ်စာကြီးရရောက်လာတယ်။တကယ်တော့မီတာကတလောက်ကို၆ချက်ခန့်သာကြတယ်။လဆယ်မီတာကတောင်းခံနဲ့ဆောင်ရွက်ရတိုင်းကျမကိုကိုစီအရရယ်။ကိုကိုတို့ရုံနဲ့နေတာပဲသွားဆောင်လိုက်မှလို့မှားရတယ်။သို့တော့ကိုကိုကမေ့မြန်းကြတော့ကိုကိုရဲ့ရုံးလွယ်ရဲ့ထဲမီတာဆောင်ရွက်တွေပေါင်းစစ်မိရတာအခုတော့နုတ်တစာလာပြီ80ချက်ရှိနေပြီကဲဘယ်နဲ့လောက်ရမလဲကိုကိုရောင်းအပြင်းရောက်ချင်းကျမကနုတ်တစာကိုဖြန့်ပြလိုက်တော့မျက်လုံးပြူသွားတယ်ပြီးမှတစုံတစ်ခုကိုတွေ့တော့ပြီကိုကိုရောင်းခိုင်းတဲ့ပစ္စည်းလေးတစ်ခု5ရက်နဲ့ပတ်စံရမှာအဲ့တော့ဆောင်းလိုက်တာပေါ့သူက9ရက်အတွင်းဆိုရယ်မလားမိပါလိမ့်မယ်ဘာပစ္စည်းရောင်းခိုင်းလာလဲကိုကိုနိုင်တစ်လုံးပါဘသူနိုင်လဲအကိုကြီးကိုထုံးတာသူများကရောင်းခိုင်းတာပါအဲ့ဒါအကိုရမင်းရောင်းလို့ဆိုရင်အမျက်ရတာတုံးလိုက်တဲ့။နာရီကအဟောင်းလားအစ်စ်လားအစ်စ်ပေါ့ဟမ်ကိုကိုမှောက်ကိုလုံနေရလားယင်မဟုတ်ပါဘူးကွာသူများရောင်းခိုင်းလို့ပါဆိုမှကဲထမက်စမယ်ကိုကိုကစက်မပြောဘဲနဲ့ကျမဘာမှမမေးတော့ပါဟင်းချိုအိုနှွေးနဲ့ထမင်းပွဲကိုပြန်လိုက်တယ်။တိုင်လေဒီချက်နဲ့အိမ်ကိုငှားမိတာအတော်ကံကောင်းတာပဲနော်ကိုကိုကထမင်းဝိုင်းအောင်ကျင်းနဲ့ရုပ်တရက်ပြောလိုက်တော့ကျမဘာလို့ဆုလုံးမမသိ။ဘာလို့လဲကိုကို။အော်ကမွန်ချင်ရဲ့ကျော်စပယ်ရှယ်စားရတာပေါ့။ထိုခါကျမကိုကိုစကားကိုကျမရှင်းမိတယ်။ခြံထဲမှာကမွန်ပင်မကြီးပင်နဲ့တန်းတလုံးပင်နေရှိတော့ကျမဈေးသွားပြီးတဝဲလလဲနဲ့ဘာဝဲရမမသိတိုင်းပစွန်ချောင်းနဲ့မြင့်ငပိကိုဝဲပြီးတော့ပြန်လာတတ်တယ်။ကမွန်ချင်ရဲ့ကျော်တန်းတလုံးရွှဲဟင်းကားကိုလည်းတွင်တွင်ချက်တော့ကြောင့်ဖြစ်ပါတယ်။ကိုကိုမစားနိုင်အောင်လာရင်ချက်ကစားတော့စားလို့မြင်လိုက်တာကွာလို့ပြောတတ်တော့လဲကြာလာတော့ဘာမှမပြောဘဲနဲ့အခုတော့ညင်းညူစားပြုတ်လာပြီကျမမှစိတ်မကောင်းဖြစ်ရပါတယ်ကိုကိုကစားနိုင်ပါတယ်လှန်ရအရေးကြီးတာပါကလေးနှုတ်တတ်နေရတယ်မိခင်ဆိုတော့ဒါရီပဲစားနေလို့ဖြစ်မလားဘာပဲဖြစ်ဖြစ်ကိုကိုကကျမကိုဂရုတဆိုင်ပြောလာတဲ့အတွက်ဝမ်းသာသွားတယ်လှန်ကျုပ်လည်းကြော်စားပါတယ်ကိုကိုပြီးတော့အာလုံးနဲ့ပဲလဲစားတာပဲအသားလေးတစ်ခါတစ်ခါစားနေတာပဲရှားပါတယ်ချမင်းကတော့ဘာနဲ့စားစားစားကောင်းနေရပဲတစ်ခါတည်းကကျမတို့ရက်ွက်မှာကျက်ဥပေါ်ပေါ်ရှားတရကျမလည်းစားပါတယ်တမီးကိုလည်းကျွေးတယ်ကလေးစေးုံကနေထုတ်ပေးတဲ့စေးစာအုပ်နောက်ကျောမှာပါရှိတဲ့အသားငါပဲဥနွားနို့လက်ဆက်တဲ့သစ်သီးတွေကိုနေ့စဉ်ကျွေးပါလို့နှိုးစော်စားတဲ့ကပဲနဲ့ငပြိုးသီးကိုမူကျမမှန်မှန်ကျွေးတယ်ကိုကိုထမင်းကောင်းကောင်းမစားရသေးမှကြာပြီ။ကျမတို့ချင်းကတော့ကစားဖြစ်တာများနေတယ်။ဟင်းကိုလည်းစိတ်လိုလည်းရမချက်ဖြစ်တာကြာပါပြီ။ကိုကိုရဲ့အကြိုက်လေးကိုရွေးပြီးချက်အောင်ပါလို့တိတ်ထားလိုက်မိတယ်။မိတာကနိုးတက်စားလာပြီးတော့မှရက်တွေလည်းအကုန်မြင်လိုက်သည့်ဖြစ်ချင်းခါတိုင်းဆိုရင်လကုံမို့အတော်လေးကိုရက်ချိုးဆောင်ရတယ်။အခုတော့တပတ်ဒီပင်ဘာမှမနေလိုက်ရ။ကိုကိုရစရာပတ်စံကလည်းဘာမှပြောတတ်မကြရ။ကျမရှင်ပူလာပြီ။မင်းများလာဖြစ်သွားရင်တော့မောင်မောင်မဲမဲနဲ့နေရမှာရှက်လို့တရားကြည့်ရဲ့မနေ့ကပင်ခေါင်းရင်အင်အားအတော်ကြီးရလာမေးသေးတယ်တို့ရင်လည်းမိတာကနှုတ်တက်လာလို့ဟေ့ငါတူမတို့ရောမှန်မှန်ဆောင်လာတဲ့တကယ်တော့သူ့ဝင်ဝင်ပြီးမှကျမတို့အိမ်ဝင်ပြီးသွားတာကိုမြင်တာကိုပြောတာဖြစ်ပါလိမ့်မယ်မဆောင်ရသေးဘူးတော်မနဲ့ပြန်မှာပဲသွားဆောင်တော့မယ်တော်တော်ရောဒီနေ့ပဲသွားပြလိုက်ပြီကွယ်ဒီလိုမှန်းသည့်တခါတည်းယူသွားပေးပါရယ်ကျမဘာမှမပြောပါပြုံးရည်သားပြလိုက်တယ်အခုလိုအိမ်နဲ့ရှာနဲ့အိမ်ကြီးချင်းနဲ့နေရမှတစ်ဖက်သားကိုပြုံးရည်ပြတတ်တဲ့အချင်းကိုကျမရခဲ့တယ်ဝမ်းနဲ့ရပါတော်ရှိမပါတော်ရှိပြီပေါ့မနဲ့ပြန်ဆိုလျင်ခုနှစ်ရက်ပြည့်တော်မယ်ကိုကိုပြန်ရောက်ချင်းထိုကြောင့်ကျမပြောမိတယ်ကိုကိုကလည်းသူ့မုံမုံနဲ့ပြန်လာရင်ဤသို့ပြဿနာတွေစီးပြီပြောတာကိုမနည်းနဲ့မှမကြိုက်ကျမကလည်းကျမတနေ့လုံးတအုံနှွင်းနှွင်းနဲ့အောင့်ထားတာတွေကိုတွေ့တွေ့ချင်းပြောလိုက်မိကြတာဖြစ်တယ်နောက်တစ်ခါတော့တတိထားမယ်ဆိုလဲမိမိသွားတယ်။မွေးရလဲအဆင်မပြေသေးဘူးကွာ။ဒါပေမဲ့ရပါတယ်။ရုံးအောင်သွားပြီးတော့ရက်ရွှေ့ပေးပါလို့တောင်းမှန်ရပါတယ်။ကိုကိုသွားပြောလိုက်မယ်အတိလဲရှိပါတယ်။လှိုင်းပစ္စည်းတစ်ခုခုပေါင်းလိုက်ပါလားကိုကို
တမမဟုတ်လေဇန်နဲ့ဈေးဘူတွေကပေးလိုက်တာပေါ့နောက်မှရောက်ရပေါ့မဟုတ်ဘူးလားကိုကိုသွားပြောလိုက်ပါမယ်ဆိုနေမှာကွာကျမပွင့်မကြတော့လည်းပဲဘာမှပြန်မပြောတော့ပါကိုကိုကဒီလိုအိမ်မှုကိစ္စတွေမှာတတိဝရိယနဲတဲ့သူမလို့ရုံးကိုသွားပြောမယ်ဆိုတာကိုလည်းကျမမယုံရဲပါကိုရိုင်းသာသွားလိုက်ခြင်းနဲ့နောက်နေ့မလက်ကိုကိုရုံးကိုထွက်သွားတဲ့အချိန်အားစပြီးတော့ကျမအနေမထိထိုင်မသာဖြစ်နေတယ်မေးဖြတ်မယ်ဆိုရင်လည်းဘယ်နေရာနေလာဖြတ်မှာပါလိမ့်အိမ်အိုလာဖြတ်တော့သွားမှာလားအင်းရှိကနေခြေတန်းလိုလိုကြားတိုင်းကိုလိပ်ပြာလန့်နေမိတယ်ကားတစင်းတလေဖြတ်သွားရင်လည်းအင်းရှိမှာရက်လိုက်ပြီလို့ထင်နေမိတယ်တနေ့လုံးသစီချောက်ခံရတယ်လို့ဖြစ်ပြီးတော့စောက်တရားမရတော့ပါညနေကိုကိုပြန်လာတော့မှပဲရှင်နေရအလုံးရင်ကြသွားတယ်ငွေပါတပါးနဲ့ဆောင်ခဲ့တယ်တဲ့ကိုကိုကပြေစာဆိုင်ရွက်ကိုရရောက်ချင်းကျမလက်ထဲကိုစောင့်ထည့်လိုက်တော့ကျမဝမ်းသာတဲ့အချိန်အတော်ပင်ကတိကအောက်ဖြစ်သွားပါတော့တယ်။ဟေးလိုင်းထိတ်ခေါင်တွေတကားဖွင့်စမ်းမအောင်ကွ။ဒီတန်နဲ့ဒီခေါ်ဝေါ်လေးကိုကျမအမြဲတမ်းသတိရတယ်။ကြီးမေဥပင်ဖြစ်တယ်။ကျမထမင်းစားရာနဲ့အပြေးလွှားသွားပြီးတော့တန်စကားတကားကိုဖွင့်လိုက်တယ်။ကြီးမေဥပါလား။အော်တရားနယ်လဲပါတယ်နော်။ဘာလို့နေရလဲကွ။သမီးရော။သမီးအိတ်နေရလေ။သူအိမ်တုံးထမင်းစားရတာ哦ဟမ်အခုမှထမင်းစားတယ်ဆယ်နှစ်နိုင်တော့ကြုံနေပြီအေးကွာထိုင်ကြအောင်ကိုလက်စေးလာအောင်မယ်ပြီးအောင်သာစားပါကွာရှုဝမ်းသာစရာပြရမယ်တခုခုကြွေးဖို့သာပြင်ထားကျမထမင်းဝိုင်းကိုအရင်ပြေးသိမ့်ပြီးတော့မှလက်ကိုစေးလိုက်ပါတယ်ဟင်းရွက်စိမ့်စိမ့်ကိုအလုံးမုံးတော့ကျမတယောက်ဟင်းနုနယ်ကျော်တစ်ခွက်ထဲနဲ့ထမင်းစားနေရတာကိုမြင်လျင်ကြီးမေဦးအံ့ဩမြည်လာစိတ်မကောင်းဖြစ်မိလားမသိပဲကပြောစမ်းဘာကြောင်းလဲတင်ဖြူပေါ်မှာကြုံကြုံလေးတွေထားနေတဲ့သူတို့နှစ်ဦးကိုကြည့်ပြီးတော့ကျမမေးလိုက်တယ်။ဒီမှာကြည့်စမ်းစားရတဲ့ဖြစ်တယ်။အညောင်စားရရှိရှိပေါ်မှာအစိုးရကိစ္စဟူ၍မြင်လိုက်ရတော့ကျမရှင်နဲ့ထင်းငနဲ့ဖြစ်သွားတယ်။ပေးစမ်းပေးစမ်းအလုတ်ခန့်စားထင်တယ်။အမေအမေခန့်စားတဲ့လိုင်းတော့ကတော့အပိုင်မဲဟဲ့။ကျမပထမဆုံးရီးစားစားအပေးခံရတဲ့အပြူပေါက်လေးကဲ့သို့တုံရင်နဲ့လက်တင်နဲ့စာရေးကိုဖွင့်လိုက်တယ်။အော်အင်တာဗျူးခေါ်စာပဲ။ကျမထင်သလားဝမ်းသာစရာမဟုတ်သေးပြီးအာရုံသွားတယ်။ကျမအဆောင်လေးစာနဲ့အလုတ်လျှောက်လာတွေကိုတင်ထားခဲ့ရာယခုတမဝရမဦးစီးဌာနလူတွေးစစ်ဆေးရန်ခေါ်တဲ့စာကိုတခန်းထဲနေတဲ့ဇီမေဦးကလာပေးတာဖြစ်တယ်။အင်တာဗျူးတွေကိုလည်းဖြည့်ရလုံးလို့မဖြည့်ချင်တော့ပါဘူးကွာ။စာအုပ်တွေပြန်ဖတ်ရလဲစိတ်ညစ်တယ်။သတင်းစာတော့ကိုယ်အောင်မဖတ်ချင်တော့ဘူးကွာ။စိပြပြနဲ့ကိုရောဘာမှမကြွေးတော့ဘူးဆိုပါတော့။ဥကွာကြွေးမှာပါ။ကော်ဖီတောက်ကြနော်။နုစီနေတော့မဟုတ်ဘူးနုမုံနဲ့ဖြော်မှာ။ရပါရဲကွာ။တမင်းနုမုံတွေတော့ကုန်တော့မှာပဲ။ကျမသူတို့ကြံ့မြင်မဟုတ်တော့လဲအချားကြွေးစရာမရှိတော့နုမုံနဲ့ကော်ဖီဖြော်တတ်ရတယ်။ကောင်းတာပဲကွာစိတ်စိမ်လေး။ဒါနဲ့လှန့်ကိုကိုအချင်တစ်ခုပေးမယ်။ရှိုးရောက်ခမကြီးကအရင်ကပြန်တန်းဝင်အရာရှိစီတူပဲဆိုအဲ့ဒါမင်းလို့အတွက်တယောက်ကိုပြောခိုင်းပါလားအေးဟုတ်သားပဲဘသူ့ကိုပြောခိုင်းရမလဲဆရာဆရာပေါ့ကွာဘသူတွေပါတယ်ဆိုတော့ကိုမေးပေးမယ်အားကိုးပါတယ်ကျေးဇူးရှင်ပါကြီးရဲ့နောက်ဆုံးတော့မရရင်လဲဟိုအကိုကိုပြောခိုင်းလိုက်ပါမယ်ကောင်းပါပြီကွာမင်းကတော့ဘာမှမလုပ်သေးဘူးလားကိုဒီနေ့အောင်ပြီးပြီလေအကိုက Foreign Office မှာသွင်ပေးမယ်လို့ပြောတယ်မင်းအတွက်တော့အားလုံးပြည့်စုံနေရပါပဲနော်အပြည့်စုံတာရှိပါသေးတယ်ကွာ။ဘာများလဲ။အချီးပေါ့။ကြည်မေဦးကတီတာနယ်ကိုကြည့်ကပြောလိုက်ပါတယ်။ဒါတော့မင်းကရွှေလွန်းတာ哦။မင်းသာလေတီတီတန်တန်နဲ့တယောက်ကိုတတ်မှတ်လိုက်မယ်ဆိုရင်အချီးရလည်းအဆင်ပြေသွားမှာ။တီတာနယ်ရှိမှကျမစကားကိုချက်ချင်းပြောလိုက်ရပါတယ်။ထိုခိုက်သမီးကအဲ့ရအနေနိုးတဲ့အတွက်ငိုတယ်။ကြည်မေဦးကလည်းသမီးကိုချီယူကချော့မြူတယ်။ကိုလည်းလေရှုလို့သားနဲ့သမီးနဲ့နေချင်ပါသေးတယ်။ကိုကတော့မေဦးတို့လိုပဲလွတ်လပ်လပ်ပြန်နေချင်ပြီ။ကြည်မေဦးတို့ပြန်သွားပြီးတော့မကြမီကိုကိုပြန်ရောက်လာတယ်။ကိုကိုနဲ့အတူအမျိုးသားတူနဲ့အမျိုးသမီးတူပါလာတယ်။ဟမ်ကိုကိုစောကြီးပြန်လာတယ်။ဟုတ်တယ်လား။ကိုကိုတငယ်ချင်းတွေပါလာလို့သူတို့ကိုကျမတကားမှမြင်ဖို့ပါ။အမျိုးသမီးကကျမကိုမသိမသားကြည့်ပြီးတော့အိမ်ကိုမျက်လုံးတစ်ချက်ဝေးအကဲခတ်လိုက်ပါတယ်။သာကိုကိုတို့ရောကကိုမြင့်အောင်နဲ့အခုရင်ပဲသူတို့ကလက်ထက်လာကြတာအဲ့ဒါကိုကိုရောကလို့ပေါ့ကွာအိမ်မှာခဏနေချင်လို့အိုးဟုတ်လားရပါတယ်ရပါတယ်
လွတ်လပ်နေကြပါကျမကိုချင်းစာစိနဲ့လှလှလဲလဲကိုပြောမိတယ်ကိုကကကျမကိုအိမ်ထဲအသာမျက်စပစ်ပြီးတော့ခေါ်ပြီးတူတူပြောတယ်အိမ်မှာဘာရင်ချက်ထားလဲလိုက်သူတို့အတွက်ကောင်းကောင်းမော်လေးချက်ကျွေးလိုက်ပါကွာညနေအတွက်တော့ပစွန်စိတ်လေးတွေငပိချက်ချက်ထားတယ်မနေ့မှဈေးသွားမှဆိုတော့မနေ့ကျမှပဲကောင်းကောင်းချက်ကျွေးတော့မယ်လေဟာမဟုတ်တာလိုင်းရလေညနေတစ်ခေါက်သွားလိုက်စမ်းပါဦးကျမကမာယွန်ဈေးကိုတစ်ခေါက်ပြေးရပြန်တယ်။တနေ့ဈေးဘူး3လေးချက်သာ3နိုင်နဲ့ကျမဧည့်သည်တွေကိုဟင်းကောင်းချက်ကျွေးရမယ်ဆိုတော့အုံတော့ကခြားခြားလဲသွားတယ်။နောက်မှဖြစ်လို့ရဖြစ်တော်လို့ဆိုပြီးကိုကိုမိတ်ဆွေဖြစ်နေ၍တာဝန်ကျင်အောင်ပြုစုရတယ်။ကျမမျက်စိထဲမှာရွှေနှန်းကျိုးလေးတွေကွထားတဲ့ပလဲနကက်လေးကိုပြေးပြီးတော့မြင်အောင်နေတယ်။ဒီတိုင်းဆိုရင်ကျမတစ်တာထဲမှာရှိတဲ့တံပူးလေးထဲမှာနေ၍ပိုးရီလုံးကျုံတဲ့နေရာမှာပလတ်စတစ်အိတ်ထဲမှာရောက်နေရသိကြနေပါပြီ။ကိုကိုကတော့တရားဝတရားကြည်ကြည်ပြုစုတယ်။ညအိယာဝင်တော့ကိုကိုကညကစားစနီးမောင်နှံတွေကိုအတွင်းကန်းကလေးပေါ်မှာတိတ်ချင်တယ်လို့ဆိုရယ်။ကျမတို့ကအင်ရှိကန်းမှာထွက်အိယာရယ်။ခေါင်းရင်အိယာခြံအောင်တလုံးငှားရယ်။ကျမတို့တော့ကထက်သူတို့ကပိုးအဆင်ပြေပါရယ်။အဆင်ပြေလို့ရလားမသိသူတို့တော့နဲ့မပြန်ကြ။တလကျော်ကြာလာပြီဆိုတော့ကျမလည်းစိတ်ညစ်လာပြီ။တကယ်တော့ကိုကိုနဲ့ကျမနှစ်ယောက်လုံးကအပေါင်းအသင်းကိုခင်တွေ့တဲ့သူတွေဖြစ်တယ်။ကိုကိုဆိုရင်ကျမအပေါင်းအသင်းတွေကိုမကြာခဏချွေးမွေးပြုစုခဲ့ဘူးလေ။ကျမတို့ချစ်သူဘဝပဲကိုကိုကကျမတငယ်ချင်းတပြုံတမကြီးကိုရုပ်ရှင်ပြတယ်၊မုတ်ချွေးတယ်၊သွားလို့ရအောင်လိုက်ပို့ပေးတယ်။သူတစ်ပါးကိုချွေးမွေးပြုစုလိုက်ရင်ကျမတို့ပျော်တတ်ခဲ့တယ်။ယခုအစစ်မသိ၍ခိုက်တဲ့လာရောက်ခုံလုံးနဲ့ကိုကိုမိတ်ဆွေတို့ကျမမညူစုတင့်တယ်မှာအမှန်ပါ။တို့တိုင်အောင်အောင်ဤတိခံရတယ်မှာမစွန့်တော့၍ကိုကိုမလိုလားတဲ့စကားတွေကိုမိုင်းမဲစွာပြောဖြစ်ခဲ့တယ်။ကိုကိုရဲ့အင်းရကံဘက်ကိုခဏရှောင်အောင်ကျမကိုကိုကိုစကားပြောချင်တဲ့အတွက်အပြင်ကိုခေါ်ထုတ်လာခဲ့တယ်။ကျမတို့ချစ်စကားဆိုနေကြကံပေါင်းထက်မှာယခုတော့ပြဿနာတက်ရပြီ။ကိုကိုဧည့်သည်တွေကလည်းဘလို့လဲကိုကိုလိုင်းတော့စိတ်ညစ်လာပြီ။နိုင်ရလဲကွာအစင်မပြေလို့လာနေတာကိုချင်းစာမပေါ့။သူတို့အရာလည်းပြန်ခေါ်နေပြီမတကတပတ်လောက်ပဲနေတော့မှာပါ။ဒီရင်စကားကိုဖြတ်လိုက်တော့လေရှင်နေရှိသမျှထုတ်ပြောချင်တော့ကျမကဆက်၍ပြောမိပါသေးတယ်။လိုင်းတော့မှလည်းပတ်စံအများကြီးကုန်သွားပြီ။အချွေးလည်းတင်နေပြီ။အင်းလေအဲ့ဒါလေးပြောမနေနဲ့တော့ပြန်ကြတော့မှာပဲဆိုနေမှ။ပီယောကူကလည်းအရေးကြီးဘာမှမသိဘူး။ဧည့်သည်ရှိလို့ဟင်းခွက်လှအောင်ထည့်ထားရင်ကူကကအများကြီးစားပြစ်တော့လိုင်းမှာဒုက္ခရောက်နေတာ။ဒီတခါတော့ကျမစကားလုံသွားပြီကိုကိုမျက်နှာမဲသွားကရှုပ်တရက်တင်းမာသွားတယ်ကျမလည်းနောင်နာရပြီးစိတ်မကောင်းဖြစ်သွားတယ်ကိလိုက်ထိုပါတော့ကွာမင်းအိမ်မှာမထားနိုင်ပြန်လှုပ်လိုက်တော့မယ်ငါလည်းပြန်မလာတော့ဘူးကိုကိုကစိတ်ဆိုးမှန်ဆိုးနဲ့ရှေ့ရနေတယောက်ထဲဆင်းသွားတယ်ကျမကံပေါင်းထက်မှာတယောက်ထဲမျက်ရည်တွေကျပြီးတော့ကြံနေပါတယ်ချစ်သူဘဝကကျန်းသာမှုလေးတွေကိုသတိရသေးရဲ့လားအင်းရဲ့ဟဲမိလိုက်မိုးချုံမှာဘာလာလောက်တာလဲအိမ်မပြန်မဲအဆောင်ကိုဝင်ခဲ့တဲ့ကျမကိုမျက်မြသင်ကတအံ့တအောမေးပါတယ်ကျမဘာမှပြောပဲနဲ့သူ့ရဲ့အိယာထံမှာမျက်နှာအပ်ပြီးတော့ရှက်ကြီးတငယ်ငိုလိုက်တယ်ဘလို့ဖြစ်တာလဲကိုချီတာနဲ့ရှမ်းဖြစ်လာသလားသမီးရောသမီးကိုသွားခေါ်ပေးပါမျက်မြရဲ့သမီးကဘာမှလဲဘာလို့သွားခေါ်မှာလဲလာအိမ်မပြန်ဘူးလားမပြန်ချင်ဘူးသမီးခေါင်းရဲ့အိမ်မှာရှိရဲ့သမီးကိုခေါ်ပြီးတော့လှရုံပူရာရုံလိုက်ပို့ပေးဟုတ်တော့ဘယ်သွားမလို့လဲပကိုးကိုပြန်မယ်ဩကွယ်လှရလဲခလေးကြညာပဲလာခဲ့ကိုပြန်ပို့မယ်ဩမပြန်ချင်ပါဘူးလို့ဆိုနေမှလှရလဲကွာဒါဖြင့်ကိုကြည်တာကိုသွားခေါ်မယ်သူများတွေတင်ရှက်စရာကြီးလှရအခုတော့ရှင်းမိကုန်တော့မှာလှိုင်းမပြန်ချင်ဘူးမြမြရဲ့သိစိတ်ညစ်တာပဲကဲကွယ်ဒီလိုလို့သမီးကဟိုအတော်ကြီးကိုသိခင်တယ်မဟုတ်လား။လိုင်တီညအဆောင်မှအိပ်မယ်လို့ကိုသွားပြောလိုက်မယ်။လိုင်မနဲ့ပြန်အင်တာဗျူးဖြေရမယ်ဆို။ချီမေဦးကပြောတယ်။ဒီတော့စာချက်နေရဲလို့ကိုပြောလိုက်မယ်မဟုတ်လား။မသိဘူးကွာစိတ်တလို့လို့။မမြတဲ့ကတငယ်ချင်းကောင်းပိသားစွာအိမ်ကိုသွားရေးစီစဉ်ရှာပါရယ်။မိလိုင်ကခလေးဆန်တာ哦။ဧည့်သည်တွေရှိတော့အိမ်ပေါ်ကနေဆင်းလာရတယ်လို့ဧည့်သည်တွေကတော့ရင်းမိကုန်ပြီချင်တယ်မျက်နှာမကောင်း။ကိုကတော့ကောင်းအောင်လို့ကြည့်ပြောခဲ့တယ်။ကိုကြည်သားကလည်းအဲ့ဒီမှာဆိုတော့သူစာကြည့်ရတာပေါ့တဲ့။သတင်းစာအဟောင်းနဲ့ပညာပေးစာအုပ်တွေကိုပေးလိုက်တယ်ရော့။သို့တော့
ချုံနေညကျမစာတလုံးမှမကြည့်ပြည့်ဘသူနဲ့မှလည်းစကားမပြောပဲအိတ်သားနေလိုက်တယ်သမီးကိုသတိရနေတယ်ကိုကိုကလည်းစိတ်ဆိုးတယ်တကယ်တော့ကျမတို့နှစ်ဦးပြဿနာဒီတစ်ခုတည်းမဟုတ်မျက်လက်တက်ပေါင်းများစွာပေါင်းစုပြီးတော့မြကြီးရဲ့စီးဝင်တယ်လို့ရှင်နဲ့မဖြေရှင်းရသေးတဲ့ပြဿနာတွေကလည်းပေါက်ဖွားလာတာဖြစ်တယ်နောက်နေ့အင်တာဗျူးဖြေပြီးပြီးချင်းကျမအိမ်ကိုပြန်သွားပါတယ်အိမ်မှာမြေသူမြမရှိနေတော့ပါကျမသမီးစီတို့ပြေးပြီးသမီးကိုဖက်ကငုံမိတယ်။ဟဲ့ကောင်မလေး။ဩတဲလေးခတ်တာ哦။လင်းနေမရဆိုတော့အဲ့လိုပဲ။အခိုက်မတင်တဲ့အခါ။အတော်ကြီးကတော့ကျမကိုနှစ်သိမ့်ပါတယ်။လင်းမရရန်ဖြစ်တာဘာမှမဆန်းဘူးဆိုတဲ့သဘောနဲ့ရှင်မောနေတယ်။ဤသမီးအပြင်မအီတော်တတိယရယ်လားမသိဘူး။အိတ်လိုက်တာတိုးလို့။ငါလည်းထမင်းကျွေးထားပြီးပြီ။ဂျေဆုတင်ပါတယ်တော်တော်ရဲ့။လိုက်ပါလေ။တော်လို့လို့အင်းကြီးချင်းကောင်းရှိလို့တယောက်ထဲနေလို့ဖြစ်တာပါ။နှမို့ဆိုရင်လေဘဲမှသွားနိုင်မှာမဟုတ်ဘူး။ကိစ္စမရှိပါဝေး။ငါတို့ကလည်းကလေးကိုတန်ရောစင်ရှိနေပြီ။ဒါနဲ့ညီကအလုပ်ရတော့မယ်ဆို။အခုမှဖြေထားတော့ရှိပါသေးတယ်။ရပါလိမ့်မယ်။သူ့အဖေကိုပြောထားတယ်တဲ့မောင်ကြီးသားညနေကပြောတယ်။သူ့ခင်ဗျာလည်းမျက်နှာမကောင်းရှာဘူး။ကဲကဲပြန်တော့ထမင်းလေးပါလေးချက်ထားအောင်။တန်းတလုံးသေးတွေလည်းတည်နေပြီ။ငါ၆ရိုးလေးနဲ့ကလိုင်းချက်ပါလားအိမ်မှာငါ၆တရိုးရှိတယ်ယူသွားကျမထမင်းဟင်းကိုစိတ်ရှည်လက်ရှည်ချက်ကကိုကိုပြန်လာကိုစောင့်နေပါတယ်ကိုကိုခမရသူ့မိတ်ဆွေတို့အတော်မျက်နှာပူမှာပဲလို့တွင်းနောင်နာရကစိတ်မကောင်းဖြစ်မိတယ်နောက်ကိုဘာပြဿနာပဲရင်ဆိုင်ရရင်ဆိုင်ရတယောက်ထဲခါစီခံတော့မယ်ကိုကိုကနားမပူတော့ဘူးလို့ဆုံးဖြတ်လိုက်မိတယ်သို့တော်ထူညာကိုကိုပြန်မလာကျမကိုစိတ်နာသွားပြီထင်ပါတယ်တကယ်တော့ကျမအိမ်မပြန်လာရဲ့လားပြန်လာမလဲအဆောင်မှာလိုက်ခွာမလားလို့တွေးတော့ကစွတ်စွတ်ပြန်လာလိမ့်မယ်လို့ကျမထင်တယ်။အခုတော့ကျမတယောက်တည်းစိတ်ရှိလက်ရှိငိုကြွေးနေတဲ့တညတာကိုပမန်းကြီးစွာနဲ့ကုံလွန်ခဲ့ရတာလည်းဖြစ်ပါတယ်။သမီးဖွားဖွားလို့နဲ့တွေ့ရတော့မယ်။သမီးပျော်လာရင်သမီးဖေဖေကြီးရောသမီးငယ်ကဖေဖေကြီးရောဟူသောစကားကိုကောင်းကောင်းနားလည်ဟန်နဲ့လက်ကလေးနဲ့ဟုတ်သွားလို့လုပ်ပြတယ်။သမီးကယထာစီရွေးပြောပါရယ်။ယထာကလူကျက်လာတော့လေ။ကျမတို့သားမေကိုညတာစွာနေရာပေးတဲ့သူနဲ့ကျုံကတော့ထမ်းလိုက်ခဲ့တယ်။ကျမပုံသွင်းကလည်းကလေးငယ်တယောက်နဲ့ညှို့နှံနှံဖြစ်နေတဲ့အတွက်ကျမပုံသွင်းကတနာစရာလေးဖြစ်နေလားမသိ။သမီးမေမေတို့လွမ်းလို့လာလေတာ။ကိုကိုကလည်းရှုံးပါလေခွင့်နေများနေတော့အဲ့ဒါလိုက်မပေါ်နိုင်ဖြစ်နေမေမေ။ကျမမမေတို့နဲ့တွေ့ရင်ပြောမယ့်စကားကိုစဉ်းစားလာတယ်။ကျမလုပ်ခဲ့တာမှန်လားမှားလားမသိ။ညီသူနဲ့မှလည်းမတန်မရဲ။အိမ်ကိုတော့ပိတ်ပြီးတော့ထုံးစံအတန်းခေါင်းရင်အိမ်မှာအပီးမြို့တဲလူခဏလို့ဆိုကထွက်လာခဲ့တယ်။ဘလို့ပဲဖြစ်ဖြစ်ပကိုးအထိပြန်သွားတယ်ဆိုရင်တော့ကိုကိုလိုက်ခေါ်ကောင်းပါရဲ့။ဟဲ့ဆိုက်ကားပေါ်ကဆင်းလာတာဘသူလဲမှတ်တယ်မိလိုက်ပါလား။ပိတ်ပိတ်ကလေးအမလေးသမီးကြီးရတယ်ဝါလိုက်တာ။မောင်ကြီးတော်မပါဘူးလားဟဲ့။တော်ကြီးကဝမ်းသာအားရစီးကြတယ်မမေရောရင်အနောက်ဘွေးမှာစဉ်းစားလာစရာတမျိုးလက်တွေ့မှာတမျိုးတော်ကြီးကိုမြင်စင်ကလေးကကျမမျက်ရည်တွေဝဲပြီးတော့မမေကိုတွေ့တော့ချုံမွဲချငိုလိုက်မိတယ်ကျမအိမ်ကနေထွက်လာတဲ့အကြောင်းရင်းကိုမမေကိုရေးရမပြောနိုင်စိတ်ဆိုးတဲ့စိတ်ကောက်တဲ့ထိုးကြောင်ထွက်လာတဲ့အင်းမြသာဖြစ်တယ်ကျမဘလို့ပြောရမှန်းလည်းမသိတကယ်တော့ကျမရှင်ထဲမှာပြောစရာစကားတွေကတပုံတပင်ကြီးပါပဲပကိုးချောင်းကတွန်းတွန်းစီးဆင်းနေတယ်ကျမတို့အိမ်ကပန်းလိုင်ရက်ကွက်မှာရှိပြီးတော့ချောင်းကမအစွန်းမှာရှိတယ်။ပရင်ဘောက်ကနေလှမ်းမြော်ခြင်းကျူဒရာကြီးကိုမြင်နေရတယ်။ကျမငယ်စဉ်ကကျူဒရာကြီးကတက်သားဒရာကြီးဖြစ်တဲ့အတွက်ကားတွေဖြတ်သွားရင်တချုံချုံမြည်တတ်တယ်။ကျမကဒရာဘောကနေဖြတ်သွားတိုင်းမမေ့လက်ကိုအာကိုတကြီးနဲ့ဖတ်တွေ့တယ်။တက်သားချောင်းနေကြရဲကျမချက်တော်လေးတွေကကြုံကြသွားမလားလို့အမြဲတမ်းစိုးရိမ်မိတယ်။ခုတော့လေမမေလက်ကိုလှုပ်ကျမရဲ့ဘဝကိုတကိုးတည်းရှောက်မိခဲ့ပြီကျမမျောလင့်အားချခဲ့ရတဲ့ချစ်သူရဲ့လက်ကိုပင်ဆွေမြဲခြင်းမရှိတော့ပါဘူးမှားတယ်သမီးသိပ်မှားတယ်မိန်းကလေးဆိုတာဒီလိုစစ်လိုက်မှမဘရောမှမလုပ်ရဘူးမမေကကျမကိုတဖွာဖွာဆုံးမနေတယ်ကိုကိုစီကိုလည်းစားရင်းမဲ့တကယ်ကယ်လုပ်နေတယ်သူမဟုတ်ပါကလည်းကိုရင်ကိုပြန်နေမမေပါလိုက်ခဲ့မယ်လို့ဆိုရဲတော်ရမှုအပြူကြီးပြပြနေစမ်းပါ၏ချင်းစိမ့်နဲ့မိတ်တယ်သူချင်းရင်တော့လိုက်ခေါ်လိမ့်မယ်။ဒေါ်ကြီးနေနဲ့ကကျမတို့အိမ်တော်ကြီးကိုအစရဲရအားရခြေနဲ့လာတယ်မဟုတ်ခဲ့ပါ။ဒေါ်ကြီးကအပြူကြီးဖြစ်တော်လဲမိဘလက်ထက်မှာမပူမပင်မကြောက်မကြပြည့်ပြည့်စုံစုံနေရသူဖြစ်တယ်။အ
အိမ်တွင်ဆန်စီစသည်တို့ပူပူရှယ်ရှန်ထား၍သုံးဆွဲလာသူဖြစ်တယ်။ငွေယူလိုတဲ့ချိန်မှာသုံးနာအောင်အဆင်သင့်ဆောင်ထားတယ်။ကျမတို့လိုတလားတလားအလှင့်မရောင်းမနေကျူးစားနေရတဲ့ဘဝမျိုးစိတ်ကူးဝင်ရပုံမရ။အိမ်တော်ပြူတာဘာအတိတ်ပဲရှိလို့တော့ကို့ဘာသာနေရမှအေးသေးလို့ဒေါ်ကြီးကသူ့ဝါရကိုအခိုင်အမာပြုတ်နေချေပြီ။ကျမတို့အမေတို့အိမ်မှာ15ရက်ခန့်ကြာပြီ။ကိုကိုစီကစားတဆောင်ရောက်လာခဲ့တယ်။လိုင်းလိုင်းပြန်ခဲ့စေချင်တယ်အိမ်ရောအိမ်ရှင်တွေကရောင်းတော့မလို့တဲ့ကိုကိုတို့ဖဲပေးရမယ်အိမ်မှာကိုကိုပစ္စည်းတွေသိမ်းနေတယ်လိုင်းပစ္စည်းတွေပါဒါကြောင့်ကိုကိုလာမခေါ်နိုင်တော့ဘူးကိုကိုတို့နေထိုင်ဆွေးနွေးတိုင်မရအောင်မြန်ပြန်ခဲ့ပါပြီးတော့လိုင်းအတွက်လည်းအလုပ်ရဖို့တည်ချနေပြီသမီးကိုတိတ်လွမ်းနေကိုကိုကျမထင်တယ်လို့ကိုကိုထင်ကလိုင်းအခုလိုခွဲခွာရတာကိုကိုမနေတတ်ပါဘူးလိုင်းပြန်လာပါတော့ကိုကိုလာခုံမဲစသဖြင့်ရေးမထား၍အားငယ်သွားတယ်။ကျမကိုအကဲခတ်တဲ့အမေတို့ကိုလည်းရဲမကြည့်ဝင်ပါ။သမီးတို့အိမ်ဖဲပေးရမယ်တဲ့မေမေ။ကျမထုံမြတာပြောတယ်။ဒါလို့ဆိုသမီးပြန်မဖြစ်မှာပေါ့မေမေတို့လိုက်ခဲ့ရမလား။နေပါစီတော့မေမေ။သမီးပါသာပြန်မမယ်။ဒါလို့ဆိုမြေးလေးကိုထားခဲ့။ကလေးကသွေးမန်းတိလိုက်တာ။ဒုလက်ဘွားမစင်းတော့ဟဲ့။မေအောင်သိမကပ်ဘူးနော်သမီး။ဖွားဖွားတော့နေခဲ့နော်။တော်ရရသမီးကိုထားခရင်ပြောတယ်။ကျမစဉ်းစားတဝင်နေတယ်။ကိုကိုကသမီးကိုလွမ်းတယ်လို့ဆိုတယ်။ကျမတို့ရောမလွမ်းအောင်ထင်တယ်။သိစိတ်နာနေရဲ့ထင်ပါရဲ့။ပြီးတော့အိမ်ရပစ္စည်းတွေလှမ်းပစ္စည်းတွေပါလို့ဆိုတယ်။ကိုကိုမှဒီမာနာလေးလည်းရှိတယ်။တနေ့ကျရင်လှမ်းအကျွေးတွေပြန်ဆက်ပါမယ်လို့လည်းပြောသွားဘူးတယ်။ဘာပဲဖြစ်ဖြစ်ကျမပြန်သွားဖို့ဆုံးဖြတ်လိုက်တယ်။သမီးလေးကိုတော့ခိတ္တထားခဲ့အောင်မှမမေကဘယ်နည်းလာမယ်ဆိုတာစာရေးလိုက်လေလို့တိုက်တွန်းတော့လေ။ကျမမရှိဖြစ်ခဲ့ပါဘူး။ရန်ကုန်ကျမတယောက်တည်းပြန်လာတယ်။လမ်းထဲကိုခြေချမင်းငိုချင်လာတယ်။ဒီရင်လေးကနေဖယ်ပေးရရင်ဘယ်များသွားနေရမလဲ။ဒီလိုစပေါ်မပေးရတဲ့အိမ်လားကတက်တာတာဘယ်မှရှိမလဲ။ရန်ကုန်မြို့မှာဘယ်မှမမရနိုင်။အိမ်ရှိမှာခြံဝန်းတကားပွင့်နေတယ်။တန်စကားတကားကိုချက်ထိုးထားတယ်။အထင်းမှလူရှိနေပြီ။ကိုကိုပဲထင်ပါရဲ့။ကျမတကားကိုအသာလှုပ်လိုက်တယ်။ဟဲ့မရွှေလိုက်ပါလား။လာခဲ့ကောင်မလေးနင်တော်ဆိုးငါမြင်လေရောသူ့ဖွားရင်နဲ့ထားခဲ့သလားကလေးတနာပါတယ်သူခမကြုံရလူနဲ့နေရရှာတာပဲကောင်းရဲ့အိမ်ကအတော်ကြီးကစီးပြောရင်းနဲ့တကားလာဖွင့်တယ်ငါမလဲညီတို့ပစ္စည်းတွေတင်ပေးနေရတယ်အေးညီသွားပြီမကြောက်အိမ်ဝင်မဲ့လူကလာကြည့်တာသဘောကျတာနဲ့ဈေးတွေသွားတာ9000နဲ့ရေညီတို့ပဲဝယ်လိုက်ပါလားအေးမဝယ်နိုင်ပါဘူးတော်ရေတော်တယောက်ထဲလာရင်ကျမကကိုကိုရောလို့ထိုင်ရမမေပဲနဲ့အိမ်ထဲကိုမသိမသာရှာရင်မေးကြည့်လိုက်ပါရယ်အေးဟဲ့ဒီနေ့တော့မောင်ကြီးသားရုံးသွားတယ်မနေ့ကမသွားဘူးအိမ်ကလည်းလာကုန်ရင်လိုချင်တယ်ဆိုတော့သုံးရလာလို့တော့တယ်ချက်ချင်းဖယ်မပေးနိုင်အောင်ပေါ့လေတလားတန်နေနှစ်လားတန်နေပြောပြီးမှနေပါအောင်လားမနေတော့ပါဘူးတော်တော်ရယ်သူတို့လိုချင်တဲ့အချိန်ဖယ်ပေးပါမယ်လို့ကတိခံပြီးတော့နေနေတာရှိပါစေတော့ဒီလိုဆိုဖယ်ပြောင်းမလဲရှာရအောင်ပါပေါ့လေတလို့ဆိုမောင်ကြီးသားတို့အိမ်နေရမှာပေါ့ဟမ်မနေပါဘူးတော်ကျမထိလန့်တကြပြပြတလဲပြောလိုက်မိတယ်ဟဲ့တလို့ဆိုဘယ်သွားနေမလဲပစ္စည်းတွေရောပစ္စည်းတွေအမ်ဟုတ်ပါရဲ့ဘယ်မှာချပါမလဲစိတ်ညစ်လိုက်တာတော်ရဲ့ကျမလက်သုံးစကားစိတ်ညစ်လိုက်တာကိုသာတွန့်တွန့်ညှိပြနေပါတယ်ညှိမလဲစိတ်ညစ်ဖို့ပဲတက်တယ်ဒီလိုလို့အဲ့ဒီပစ္စည်းတွေဒိုးချန်နယ်ကိုပြောင်းထားညီတို့အဆင်ပြေတဲ့ခါလာယူပေါ့ဝတ်စားတွေတော့ယူသွားပေါ့ကျေးဇူးတင်ပါတယ်တော်တော်ရဲ့ကျေးဇူးတွေကိုတသက်မမေ့ပါဘူးအေးပါအေးငါလည်းညီတို့မိသားစုကိုသားသမီးလိုခင်ပါတယ်ပြောင်းသွားမယ်ဆိုရင်တော့စိတ်မကောင်းဟဲ့ခင်ငါပြောင်းမယ်ဒီမှာအိမ်တော့ထမင်းမစားတဲ့လာစားကျမအိမ်ထဲကိုတယောက်တယောက်ခြားခြားထိုင်နေခဲ့မိတယ်ပစ္စည်းတွေကဖျို့ဖျဲကျမမျောလင်းတကြီးတိဆောက်ခဲ့တဲ့အိမ်တော်လေးကျမနဲ့ကိုကိုအတွက်ဒုက္ခပုံတစ်ပွဲဖြစ်နေစေရမယ်လို့ကြုံဝါခဲ့တဲ့အိမ်ထောင်လေးကျမခွန်အားရှိသမျှတရက်တင့်တယ်အောင်ကြိုးစားဖန်တီးတဲ့အိမ်ထောင်လေးအခုတော့ပြုတ်ကွဲတော့မီလားလိုင်းကိုကိုကျမနောက်နာမှာရောက်လာခဲ့တယ်မှာမြင်မြကြသည်လည်းမသိကျမရုတ်တရက်ထရက်လိုက်ပြီးတော့ရှန်လဲမတက်ဖြစ်သွားတယ်ကိုကိုကလက်တစ်ဖက်နဲ့ထင်းရင်နဲ့ကျမရဲ့ပခုံးကိုလှမ်းကန်လိုက်တယ်ကျမပါးပေါ်မှာမျက်ရည်စာတွေစီးကျလာပါတယ်ငိုပါနဲ့လာရဲ့ကိုကိုတလောက်သာပြောပြီးတော့ကျမပါပြင်ကိုသူ့နှဖိုးပြင်နဲ့ငုံ၍ပုတ်သက်ပေးကမျက်ရည်စာတွေကိုချက်စီပါရယ်
သမီးရောရင်သမီးကိုမိမိတို့ကခဏခေါ်ထားတယ်။ကျမကိုကိုရှင်ဝင်ထဲမှာခေါင်းကပ်ကရှိုက်လိုက်မိပြန်တယ်။လိုင်ကပြန်သွားအောင်ပါလား။ကိုကိုကကျမပခုံးလေးကိုတင်းတင်းဆုပ်မေးလာတယ်။ကျမခေါင်းကိုသာခါရမ်းပြမိတယ်။ကိုကိုကရောပြန်သွားစေချင်လို့လား။မသွားရပါဘူးလားယ။ကိုကိုနောက်ကိုပဲလိုက်စီချင်တာပါ။ဘယ်လိုလိုက်ရမှာလဲကိုကို။ကိုကိုတို့အင်ကိုပါလိုက်။ကျမလက်ချက်ချက်နဲ့ရကိုကိုကကိုကိုတို့အင်ကိုလိုက်ရန်ခေါ်ဘူးတာကိုသတိရမိတယ်။အခုလိုအချိန်မျိုးမှာတော့ကိုကိုကိုကျမအကြောက်ကမငင်းဆန်ချင်တော့ပါ။သူ့တိုင်အောင်ကိုကိုနဲ့အတူလိုက်ခဲ့ဖို့တော့ကျမစိတ်မကူးဝင်မီ။ကိုကိုယ်တခြားမှာအင်ရှာပါအောင်လား။လိုက်မှရှိသမျှလက်ဝတ်လက်စားတွေအကုန်ရှောင်းချပြစ်ပါမယ်။ပြီးတော့ဒီတကားလိုင်တို့အိမ်နာရေးတာရအောင်လဲလိုင်အစွမ်းကုန်စူးစားပါမယ်ပြဿနာမှန်သမျှအောင်လဲလိုင်တယောက်ထဲပဲဖြစ်ရှင်းပါမယ်ကိုရဲ့အိမ်နာလေးနဲ့ကိုနေရတဲ့အရာသာဘာနဲ့မှမတူပါဘူးကိုကိုအလုတ်ကပြန်လာရင်တင်ဖြူလေးခင်ရှင်ရွေးချမ်းဝလေးပေးချတားနဲ့မရနဲ့စကားရေးဆီဆိုရတာအရာသာတခုပဲမဟုတ်လားကိုကိုလိုင်ပြောတာမှန်ပါတယ်ကိုကိုဘက်ကချွေးရင်းနေတာကိုကိုသိတယ်ကိုကိုတို့လည်းပြုပြင်နိုင်ပါတယ်အိမ်တော်တစ်ခုမှာပြဿနာဆိုတာအများကြီးရှိမှာပဲကိုကိုနားလေတယ်ဒါပေလိုက်အခုအိမ်မှာအဖွားမရနေမကောင်းအခုကြီးကိုထွန်းသားတို့နေပြောင်းသွားရတယ်ကြီးကြီးသူစားကကိုကိုတို့ကိုပြန်လာစေချင်တယ်ဒီတစ်ခါတော့ကြီးသူစားတို့စကားကိုနားထောင်ချင်တယ်အရှင်ကလည်းကြီးသူစားစကားကိုနားမထောင်ပဲကျမလိုလိုက်ခဲ့တယ်လို့ကိုကိုဆိုလေသလားမသိပါကျမဖုံးတတော်တော်ထနေတဲ့အိမ်ရာကိုလှည့်ချင်းပြစ်စင်ကိုကိုနဲ့လိုက်ရနိုးအဆောင်မှာသွားနေရလို့စဉ်းစားလိုက်တယ်။စဉ်းစားသေးရပေါ့ကိုကိုရဲ့။ကိုကိုကကျမကိုရှင်ဝင်ထက်မှာတရူတရထားပြီးသိပ်ပါတယ်။ထို့ညကျမအတွက်တော့တတိယမြောက်မင်္ဂလာဦးညပါပဲ။1983ခုဇူလိုင်လ6ရက်ဒီနေ့ကျမလှုပ်ဆောင်ဝင်တဲ့နေ့အိမ်ကနေပြောင်းရွှေ့ပြရတဲ့နေ့သူမဟုတ်ကျမတည်ဆောက်ခဲ့တဲ့အိမ်ောင်လေးပြုတ်ကွဲသွားတဲ့နေ့ကျမအလှုပ်ဆောင်မှုကိုကိုနဲ့တို့မျိုးရဲကိုထွက်ခဲ့တယ်ကျမတို့ပစ္စည်းတွေကိုခေါင်းရင်းချန်တဲ့ကိုမနေ့ကပင်ပြောင်းရွှေ့ထားခဲ့ပြီ။ကျမရဲ့အဝတ်အစားတစ်တာတစ်လုံးကိုလည်းအဆောင်မှာဝင်ထားခဲ့တယ်။ကိုကိုကသူ့ဝတ်စားတွေကိုကျမပကိုးသွားနေစဉ်ကလေးကသူ့အိမ်ကိုတည်သွားတယ်။ရုံးစင်လှိုင်းပဲကိုပြန်မလဲ။ကိုကိုစီကိုလာခဲ့ပါမယ်။ကိုကိုကရောဘေးအဆောင်မှာလဲ။အိမ်ရကောင်းပါပြီလေ။နိုင်ဆုံးဖြတ်ပြီးပြီလား။ကျမခေါင်းကိုအသားရခါပြတယ်။ယနေ့ကျမ130ကျပ်ဝင်ငွေရတဲ့ဆေးမတယောက်ဖြစ်ခဲ့ပြီ။နောက်6လကြာဒီထက်အချိန်လေးကောင်းတန်ရဲ့လို့အောက်မရတယ်။တကယ်တော့ကျမအခုလိုအချိန်လေးလောက်မှလက်ထက်ခဲ့ဖို့တင်တယ်။တစ်ချိန်ရောက်ကိုကိုနဲ့ကျမချစ်တာတစ်ခုရဲနဲ့လက်ထက်ခဲ့တယ်။စီရီဆန်လေးကြောင့်ထဲမစင်းစားခဲ့။အခုတော့လူဘွားကြောင့်အတော်လေးနားလည်ခဲ့တယ်။ကျမရုံးကနေဆင်းလာရင်ကိုကိုတို့အိမ်ကိုလာခဲ့တယ်။ကိုကိုပြန်မရောက်သေးပါ။ဖွားမြင်ကိုကျမသွားနှုတ်ဆက်တယ်။ဖွားမြင်နေကောင်းလား။ကောင်းကောင်းနေမကောင်းလာပါဘူးအေးဒါနဲ့ညှိလို့ရပြီနော်ဟုတ်ကဲ့ဟဲ့သမီးမတူစာဒီမှာနှိလိုက်လာပြီဖွားမြင့်ပြောပါကကျမကိုဒေါ်သူစာစောင့်နေတဲ့ပုံမျိုးဒေါ်သူစာမျက်နှာချာမှန်မှန်နဲ့ဝင်လာတယ်နှိလိုက်တော့အိမ်လဲဖဲပေးလိုက်ရပြီမဟုတ်လားဟုတ်ကဲ့ជីជីဒီတော့ဘယ်မှာနေကြမလဲជីជីသူစာစကားကျမအံ့ဩသွားတယ်ကျမအချင်တလို့ဆိုလဲပြောင်းလာကြလေမောက်ထွန်းသားတို့လည်းမရှိတော့ဘူးစသဖြင့်ကိုကိုပြောတယ်လို့လိုလားလားခေါ်မဲ့ထင်ခဲ့တာအခုတော့ကြည်ကြည်သူစားအထက်စီးရနေညင်ကိုလုံးဝမစွန့်လွတ်ချင်သေးကျမကလည်းကျမတို့ဒီမှာပဲပြန်နေပါစေလို့ပြောလာစေချင်မုံရတယ်ပြီးတော့ကျမကိုတစ်သလုံးနိုင်ကွက်နဲ့ဆက်ဆံအောင်မယ်ကျမရဲ့ငုံရှိုးနေတဲ့မနာကလေးကဝုန်းကနေပြန်ထလာတယ်တကယ်တော့ကျမမှရေးရရဘာမှမစွန့်ဖြစ်ရသေးကြည်ကြည်သူစားတို့ကသာကျမကိုနည်းနည်းလေးလူလားဟန်ပြမည်ဆိုလျင်ကျမနေရန်ဆုံးဖြတ်မိမှသာဖြစ်ပါတယ်။လှိုင်းအင်ရလို့မရမချင်းအဆောင်မှာပဲနေမယ်။ကြည်ကြည်ရဲ့အင်ရှာကြည့်အောင်မယ်။အင်ုံလည်းလှိုင်းပါသာရအောင်ရှာပါမယ်။ကိုကိုအနေနဲ့သူ့သဘောတခုပါလှိုင်းပြန်မအောင်မယ်။ဖောင်မြင့်လှိုင်းပြန်တော့မယ်နော်။ကျမဆက်ဆက်ထိမခံတဲ့မာနာနဲ့ထပြန်လာတယ်။ကြည်ကြည်သူစားကလည်းကျမမာနာကိုချိုးနေဟန်ရှိတယ်။ကိုကိုကလည်းကျမနဲ့မတူမတန်လို့သဘောထားပုံရှာတယ်။ကြားလေးရှင်မလို့တင်းနိုင်မဲ့ထင်လာတယ်။ဒီလိုပုံစံနဲ့တော့ကြာရှည်မှာဖြစ်မည်မထင်။ဒီနေ့မဟုတ်ဒီနေ့တော့ပြဿနာပေါ်လာအောင်ပဲ။ဘလို့လဲအဆင်ပြေခဲ့လား။မပြေပါဘူးကွာ။အေးပြောတော့ပါဦး။ပြေပါတယ်လေ။ကျမမမတင်ရဲ့အလုပ်ဝင်တဲ့အကြောင်းမိလာတဲ့အတွက်ရုတ်တရက်ကျမအတွင်းနဲ့ကျမဖြေမိပြီးမှပြန်
ြင်ပြောလိုက်ရတော့မြမြတင်ရလဲဥကြောင့်ကြောင့်ဖြစ်သွားတယ်ဘလို့လဲဟာလိုင်းရတန်းနယ်လိုင်းခင်းဤတို့ခံမှနေရလိမ့်မယ်ကြီးမေဦးခံမှတရားနယ်ရောက်နေပြီမြမနေရနေရလိုင်းအတွက်ကမထူးပါဘူးမြမြတင်ရကျမအချင်းလေးကိုရှိမိခဲ့တယ်ကျမကမနက်ကပဲမြမတင်ကကိုကုန်းနဲ့လိုင်းနေရတိုက်တွန်းကကြီးကြီးသူစားအောင်နဲ့သွားတွေ့ပြီးမှဆုံးဖြတ်မယ်လို့ပြောခဲ့တာကိုသတိရနေတယ်အိမ်အောင်ပြုတ်ပြီးပြီဆိုတော့အထွန်းနေကြတာအကောင်းဆုံးပဲလိုင်းနေ့လယ်ကကိုကြည်သာကိုစီဖုန်းဆက်တယ်လှောင်အောင်အိမ်မှာလိုက်နေဖို့နားချပါတဲ့မြမြစကားကိုသူနားထောင်ပါတဲ့ကိုကိုကကြီးသူစားကိုမလို့ဆန်းဝင်ဘူးပြီးတော့ကိုကိုတတိမရှိဘူးဟုတ်လားဘလို့တတိမရှိရလဲအိမ်တော်တစ်ခုကိုယောက်ျားပြပြဥဆောင်နိုင်တဲ့တတိပေါ့ကဲပါလေလိုင်ကောင်းရေးထားပြီးစစလိုင်ဒီမှာခဏအိမ်မယ်ကွာကျမပြပြဆွဆွနဲ့မြမတင်ရဲ့အိယာပေါ်မှာပြက်လဲလိုက်တယ်။ကျမကြောအောင်မှာတစုံတစ်ခုခုနေတော့ဆွဲယူလိုက်တော့ဝိထုစာအုပ်တုပ်ကိုတွေ့လိုက်ရတယ်။မြစ်တာဝင်ကပါပါ။ညဝေရီ။ဟေးမြမမင်းဝိထုစာအုပ်တွေဘာတွေထွက်နေပြီဟုတ်လား။အေးဟုတ်တယ်။အရှင်လာကထွက်တာလေ။ဒီလာတုပ်ထွက်မယ်။ကျမမြမတင်ကိုဝမ်းသာအားရနဲ့ဖတ်ကြွယ်ထားလိုက်ပါတယ်။ဝမ်းသာလိုက်တာဟဲ့။တိုင်လေကိုပူနဲ့ကိုမလို့တငယ်ချင်းတယောက်လုံးဆိုင်ဆံမှာဖြစ်လာတာကိုသတိမထားမိလိုက်ဘူးတကယ်တကယ်မြမတင်ကိုစားကျမတကယ်ဝမ်းသာတယ်လောကမှာကိုဖြစ်ချင်တဲ့အရာအောင်မြင်စွာအရောက်လန်းနိုင်တာကျင်းနေဆရာပဲလေကိုလည်းအေးအေးဆေးဆေးမှပြောမလို့ပဲမင်းပြောသလိုဆိုင်ဆံတော်ဖြစ်သေးပါဦးကွာအစပဲရှိပါသေးတယ်ဘာပဲဖြစ်ဖြစ်လေမင်းကိုလိုက်ချီးကျူးပါတယ်မင်းလို့ကျင်းတဲ့ပန်းနိုင်ရှာအောင်လို့ကြိုးစားနိုင်တယ်နော်မင်းလိုချင်တဲ့မင်းရဲ့ဝတ္ထုတွေမဂ္ဂဇင်းတွေထဲမှာပါတာတိတ်ကိုတော်တယ်ဒီလောက်မြင်မြင်နဲ့လုံးချင်းထုတ်လိုက်မယ်လို့မထင်ခဲ့ဘူးကိုကဝါသနာပါတာဆိုတော့ကြိုးစားရတာပေါ့ကွာအလုပ်လုပ်ဖို့ကြတော့လေထိထိရောက်မလိုက်လို့အခုထိ385ပြားနေမတက်တာပဲကြည့်အိုးလောကမှာကိုဖြစ်ချင်တာဖြစ်ရဖို့ကအထီးကပါလိုရာမရောက်ဖ ೇನೆ လော်တက်ကျူးရတာတွေတပုံတပင်ကြီးကိုယ်ဆိုအိမ်တော်တကူတရားဆမ်းမရအောင်ဖန်တီးနိုင်တဲ့အိမ်တော်ရှင်မကြီးတယောက်ဖြစ်ချင်တာတကယ်တမ်းကျတော့ဇွဲမရှိပါဘူးမင်းပြင်ရပါသေးတယ်လိုင်းချီမေဦးတော်ပြင်လို့ရသွားပြီချီမေဦးဟုတ်လားဟုတ်တယ်ချီမေဦးလက်ထပ်တော့မယ်ဟိုးဝမ်းသာစရာကြီးပါပဲဘသူနဲ့လဲသူ့ကိုရဲ့မိဆွေတယောက်ပဲသူ့ထပ်တော့အသက်ကြီးတယ်လူပြိုရာရှည်ကြီးပါကောင်းပါလေကွာမနေ့ကမှပဲချီမေဦးကိုသွားတွေ့တော့မယ်ကိုမဆင်းညစ်စရာတွေဈာရရဝမ်းသာစရာတွေကြားရတယ်။တန်းနဲ့မင်းစာအုပ်ကဗမာထုတ်တာလေ။ကိုညုံသွေးကိုသိရမလား။သိပါတော့သူအစ်ဒီ publisher တယောက်ပဲ။ကောင်းနေကောင်းနေ။လောကမှာလေကိုရဲ့ရှိမှန်းချက်ကိုအပြည့်အစုံအတင်းဆောင်မခံရဘဲနဲ့ရအောင်ကြိုးစားနိုင်တဲ့မင်းကလေးကသတိရှိဆုံးပဲ။တကယ်ကိုချစ်ကျူးပါတယ်။နောက်နေ့အိယာအနေနဲ့လို့ချင်းကျမအတွက်တယ်လီဖုန်းလာတယ်။ကျမရောက်နေမှမသိတဲ့အင်းရှင်အန်တီပင်အံအားတင်သွားတယ်ကျမခဏလာလေတာပါလို့ပြောလိုက်တယ်မင်းနီလိုက်ပါရှင်ကိုကိုပါလိုက်လိုင်မနေ့ကအိမ်ရောဝင်သွားတယ်ဆိုဟုတ်တယ်ကိုကိုလိုင်ဘလို့ဆုံးဖြတ်တယ်လေလိုင်အိမ်မရမချင်းအဆောင်မနေမယ်လို့ပြောသွားတယ်ဆိုတခုဆိုရင်လိုင်ကအပြိုလေးမဟုတ်တော့ခလေးတယောက်မှဖြစ်နေပြီမတင်တော့ပါဘူးလိုင်ရဲ့လိုင်တယောက်ချင်းနေလို့မတင်တယ်အမေတို့စီပြန်မမယ်ကိုကိုလိုင်ရဲ့မနာလေးကိုတစ်ထစ်လောက်လျှော့ပါအောင်ကိုကိုလည်းတက်တီလေးနည်းနည်းမွေးပါအောင်ကောင်းပြီလေလိုင်းလိုင်းဖြစ်စေခြင်းနဲ့မိမတယောက်ကအာကိုအားထားပြုနိုင်တဲ့ယောက်ျားတယောက်ဖြစ်လာအောင်ကိုကိုကြိုးစားပါမယ်ဒါပါပဲလိုင်းအလုပ်ဝင်ရတာအဆင်ပြေတယ်နော်ဟုတ်ကဲ့အဆင်ပြေပါတယ်ဩဒါနဲ့ကိုကိုပြောပါလိုင်းလိုင်းစနေနေ့ကျရင်ပကိုးပြန်မယ်သမီးစီလိုက်လဲအောင်မလားလိုက်လဲမယ်လေဒါပဲနော်ဟုတ်ကဲ့ကျမဖုန်းကိုလေးကန်စွာချလိုက်တယ်။အန်တီတို့လာတော့နင်းနီလိုက်မရှိဘူးနော်။အန်တီညီမကလည်းသူတို့တော်တော်လေးနဲ့ပြန်ပြောင်းလာနိုင်မှာမဟုတ်သေးဘူး။ငွေလဲလိုနေလို့ရောင်းချလိုက်တာနဲ့တူပါရဲ့ကွယ်။အန်တီကကျမတို့နေတဲ့အင်းလေးကိုပြန်ရောင်းလိုက်တဲ့ကိစ္စကိုပြောနေတယ်။ထိုခိုက်တဲ့တယ်လီဖုန်းကမြည်လာတယ်။တီရာနွေနဲ့စကားပြောချင်လို့ပါတဲ့။ယောက်ျားတယောက်တန်ဖြစ်တယ်။ကျမတီရာနွေကိုတွားခေါ်ပြင်းနဲ့ကြည်မေဦးကိုတွေ့တယ်။Congratulations မေဦးမင်းလက်ထပ်တော့မှာစို့ဂျီမေဦးစပွဲပေါ်မှာခရိုင်းလို့ secret တို့တွေပွားမနေပဲဖဲပွင့်လို့တဲ့ plastic ကျိုးလေးနဲ့နိုင်လွန်စတွေပွားနေတယ်ယူပြောတယ်လို့ပဲလေတက်တက်မမတ်ရွေးချယ်လိုက်ပြီမေဦးကအပြုံးတဝက်နဲ့ကျမကိုပြောတယ်
အိနီယာမမေဝကအုံနောက်ကိုတွန်းလိုက်ပြီးထင်ပါတယ်။တကယ်တော့သူချာလီကိုတကယ်ချစ်နေမှန်းကျမသိတယ်။ဘာပဲဖြစ်ဖြစ်ချီမေဝလိုလိုမျိုးအစာစာပြည့်စုံတဲ့အထက်တန်းလာတဲ့အဖို့ရှေကန်တဲ့ကြာတဲ့ဘာလို့လို့တင့်တယ်တဲ့။တော်ယုံနဲ့တော့အတင်းဆောင်မသွားကြည်တတိလေးနဲ့နဲ့ရှိတယ်ဆိုရင်သာဖြစ်ပါတယ်။ထို့အခိုက်မှာတိရနော်ရပြန်ဝင်လာတယ်။အဖိုးကြီးက9နာရီခွဲပွဲကြည့်ရအောင်နဲ့လေ။နော်ရဖိုးသားကျော်နဲ့ချိန်မီတာဖြစ်နေတယ်မနှင်းညာလိုက်ရတယ်။နေမကောင်းလို့ပါလို့တီရနွေရဟန်ပါပါနဲ့ပြောတယ်ဂျီမေဦးစီကပညာတွေကိုအကုန်ယူထားလိုက်ပြီထင်တယ်ဂျီမေဦးကတယ်လီဖုန်းတစ်လုံးကိုအသုံးချချန်နယ်ကိုကားတစီနဲ့တစီလာမစုံမိစေဖို့အတွက်စီစဉ်တဲ့နေရာမှာအလွန်ကျွမ်းကျင်တယ်ကားတစီနဲ့ဂျီမေဦးပြောင်းလာပြီးတော့15မိနစ်ခန့်အကြာနောက်တစီရောက်လာတယ်နောက်တစီပြန်ထွက်သွားပြီးတော့5မိနစ်ခန့်ကြာမှာတော့နောက်တစ်ယောက်ရောက်လာတယ်အမေရိကန်ကနေလွတ်တဲ့ချူရူနဲ့ရုရှားကနေလာတဲ့ချူရူတွေသာအကာတမှာတိုက်မိခြင်းတိုက်မိမယ်ဂျီမေဦးစီစဉ်ချင်းဆူရဲသူတွေကားတွေမော်တော်ဆိုင်ကယ်တွေကသီရိမြိုင်မှာမြည်သူခါမှမဆုံကြချင်းတီရနယ်ကိုကြည့်ရတာလဲအရွယ်မရောက်သေးတဲ့ယောက်ျားလေးတစ်ယောက်ကတကယ်ကာလာသားကြီးဟန်ပန်ကိုယူ၍ secret လက်ချာမှာညက်ကပုံစံတူနေပါတယ်သူမခင်းကမြစ်ကိုအလျားလိုက်ကူဖို့ကြိုးစားနေချေသည်တကားတီရနယ်မိဘတွေကဆင်းရဲချွတ်တဲ့တာမန်လူရန်စားရတာဖြစ်၍သမီးလေးကိုပညာတက်စေဖို့အားကိုးတခြင်းနဲ့တက္ကသိုလ်ဆင်းလွတ်လိုက်ခြင်းသာဖြစ်ပါတယ်။အခုတော့တီရနယ်ကသူ့ရဲ့ဝမ်းကိုသူကြောင်းနေရပြီ။မေဦးရေကို့ကိုတစ်ခုလောက်ကူညီစမ်းပါ။ကျမစကားမဆက်ချီမေဦးကိုပြောလိုက်တယ်။ချီမေဦးရဲ့ကိုကအရေးပါတဲ့ဌာနအရာရှိကြီးတဦးဖြစ်တာကိုသတိရလိုက်တယ်။ပြောလေဘာများလဲ။မေဦးကဖဲဝင်တစ်ခုကိုအဆက်တက်လာရင်နဲ့ပြန်မေးတယ်။ကို့ကိုပခိုးကိုအလုပ်ပြောင်းအောင်လုပ်ပေးစမ်းပါကွာ။မင်းအဆက်အသွယ်များတယ်လေ။ဂျီမေဦးကကျမကိုမျက်ခုံးတစ်ချက်ပင့်ကြည့်တယ်။ဘဲနဲ့အလုံးမလုံးမမကြမ်းသေး။ပြောင်းကြံပြီလား။ကိုကြည့်သားအတွက်ပါပြောပြရမလား။ကိုတယောက်ထဲအတွက်ပါ။ယူရိုတိတ်ဆင်မပြေကြဘူးထင်တယ်။ကိုရောအဲ့လိုသားဖြစ်နေမြ мян ကွာလိုက်မှာပဲ။ Oh no no ။ကိုအယူဆကိုပြောတာနော်။ကိုကတော့ဆွဲမြဲတည်ကြည့်တဲ့မိန်းကလေးဆိုတော့ဒီတိုင်းပဲယူရနေတာကောင်းတယ်။လိုင်းနားလေပါရဲ့ကွယ်။လိုင်းသွားမယ်နော်။ရှုံးတက်ရအောင်မမို့လို့ဘလို့လဲသမီးရဲ့သမီးတို့အိမ်တော်ကြီးကအစစ်မပြေသေးဘူးလားမိမဆိုတာတကွန်တဲ့ကုတ်ကယောက်ျားရှိမှတင့်တယ်တဲ့မြမအမျိုးသမီးတွေကတခုလက်ဆိုတဲ့နာမည်ကိုအလေးမြတ်မထားကြဘူးသမီးစဉ်းစားစီခြင်းနဲ့ဟုတ်ကဲ့ပါမမေသူနဲ့လိုက်နေနိုင်အောင်လို့သမီးစိတ်ကိုအကောင်းဆုံးကြိုးစားနေပါတယ်ရှင်းချက်တဲ့မိန်းကလေးဆိုတာအရာရာမှအုံနောက်ကိုဦးစားပေးရတယ်ကွယ်ပြီးတော့ပြောရမှမနေတွေ့ရမှနေရတယ်တဲ့။မောင်ကြီးသားလည်းမေမေသိတဲ့လောက်မဆိုးရှာပါဘူး။ယောက်ျားများကိုယ့်အပေါ်မှာသားမမတ်မယားမမတ်ပေါင်းရင်တော်လာပြီးအောင်မရသမီးရဲ့။ကျမအရက်သမားဖဲသမားအလီမလိုက်လင်တော်ပြီ။ကိုကပဲရှာကြွရကြွရလို့သဘောထားသူမိမများတပုံတပင်ပဲရှိတယ်လို့ကိုကိုပြောခဲ့ဘူးရာကိုသတိရမိပါတယ်။တကယ်တမ်းကျတော့ကိုကိုပကိုးကိုလိုက်မလာခဲ့ပါကျမဒီပင်ဖွားရီကိုကတ်ချွဲတက်နေပြီ။တမီးလေးကအရန်ကိုချွဲတက်ပြီးကျမမာသာတွေ့သောနှလုံးနဲ့ရန်ကုန်ကိုပြန်လာခဲ့ရတယ်။အလုတ်ကလည်းမလုတ်ချင်တဲ့အချိန်မှရှားခဲ့တယ်။ကျမဘယ်နေရာမှမပြောနိုင်။သို့တော့ဂျီမေဦးရဲ့လက်ထပ်ပွဲမှာအပျော်ကြီးပျော်မိတယ်။ဂျီမေဦးကသူတို့သားရဲ့အင်အားလန်ရှိတစ်ထက်တိုက်လေးရှိမြခင်ပြင်မှာအဲ့ခံပွဲကျင်းပါတယ်။လူများများစားစားမဖိတ်တဲ့အချိန်မင်းဆိုးရာစားစုံလင်းလာတယ်။စားတော့ကောင်းတယ်ပြီးတော့လူငယ်တွေအတွက်ကာပွဲလဲပါတယ်။ဟောရာမေဦးရဲ့အချစ်ဆုံးတငယ်ချင်းနီနီလိုင်းနဲ့မေဦးရဲ့ခင်မောကဖော်ရွေစွာပြုံးပြပြီးတော့ခေါင်းကိုညှို့ကအတိမတ်ပြူတယ်။ဒါကတော့ကိုကြီးတစ်ပြီးပါပြီ။တီရနွေလေ။တီရနွေကတက်လက်စွာနဲ့လက်တစ်ဖက်ကိုလှမ်းပေးတယ်။သိတ်ကိုလာတဲ့တီရနွေပါပဲခမညာ။သူတို့သားကတီရနဲ့လက်လေးကိုညင်သာစွာဆုပ်ကမ်းပြီးတော့လှုပ်ရမ်းရင်းချီးကျူးလိုက်တယ်။ကျေးဇူးတင်ပါတယ်ရှင်။တီရနယ်ကလက်လက်လေးပြုံးပြီးတော့အိနေရပြန်ပြောတယ်။တီရနယ်အစံပြင်ကခင်မီစံပြပြီးတော့သူ့ရဲ့အသွင်နဲ့လည်းလိုက်ဖက်နေတယ်။ဒီပွဲမှာပြိသက်အပေါင်းနဲ့မျက်လုံးတွေကတီရနယ်စီမှာဝဲနေတယ်။တီရနယ်ကကောင်းမှလိုက်ပြန်ချင်ရင်လည်းပြန်ပို့ပေးမယ်လေ။ဒါလို့ဆိုလိုက်ပြန်တော့မယ်။အကိုကြီးလက်အောင်ပြန်ပို့အောင်ဘသူကအားလဲရင်။ဟိုကောင်ခင်မောင်းအားနေတယ်။ဂျီမေဦးရဲ့လက်ချက်ပွဲကိုအဆောင်ကကျမနဲ့တီရနယ်နှစ်ယောက်ထဲလာရောက်ခဲ့တယ်။မြမြတရားဝတ်ထုနေကုန်ချုပ်အရေးတကြီးရေးရမယ်ဆိုကမလိုက်လာနိုင်။ကြံလူတွေကလည်းတိတ်မလိုက်ချင်ကြ။ဂျီမေဦးကလည်းလှိုင်လည်းလည်းမဖိတ်ခေါ်ခဲ့ရွေးချင်ပါတယ်။ဒါကြောင့်
ကျမတယောက်တည်းပြန်ခဲ့ရတယ်။ရှေ့ကမ်းမှာထိုင်ပါခင်ဗျာ။တဖက်သားပြောလာရင်ရိုင်းမှာဆိုတဲ့အတွက်ရှေ့ကမ်းမှာထိုင်ရတယ်။ရှစ်နာရီကျော်ပြီ။အဆောင်ရှေ့မှာကားကိုထိုးရက်လိုက်လေ။ကားမီးရောင်ကဘော်ဒီကိုအောက်တွင်ရက်နေတာကိုကိုကိုတို့တွေ့ရပါတယ်။လိုင်းမေဦးရဲ့အဲ့ခံပွဲကိုသွားနေတာကိုကိုရောက်နေတာကြားပြီလား။မျက်မျက်ပြောပါတယ်။လိုင်းတယောက်ထဲလား။သွားတော့ကတော့တီယာနဲ့နှစ်ယောက်ပါ။သူကနေခဲ့လို့တီရာနယ်ဆိုတာဟိုဟိုစီဖြစ်နေတဲ့ကောင်မလေးလားဟိုကိုကိုကလည်းသူများသားသမီးကိုမအုံမချွတ်လှိုင်းမမသိပဲဒီကောင်မလေးကတိတ်ကိုနာမည်ချင်းနေတာကိုကိုတို့ရုံးမအောင်ပြောနေကြတယ်ထားပါတော့လေအခု9နာရီထိုးတော့မယ်ကိုကိုပြန်တော့မယ်ကိုကိုဘာပြောစရာရှိလို့လဲဘာမှပြောစရာမရှိပါဘူးဖွားမြေကတော်တော်နေမကောင်းဖြစ်နေတယ်လိုင်းလာခဲ့မလားကျမစိတ်ထဲမှာကိုကိုလှအောင်တတိယလို့လာရလို့ပြောစီချင်တယ်။လိုင်လာကြည့်ပါမယ်ကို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 သွားမယ်။ကျမကကိုကိုကိုခြံတကားဝအထိလိုက်ပို့တယ်။ကိုကိုကခြံဝရောက်မှကျမလက်ကလေးကိုဆုပ်ကမ်းပြီးကိုကိုသွားမယ်လို့နှုတ်ဆက်တယ်။ကျမမျက်လုံးထဲမှာမျက်ရည်တွေဝေဝဲနေတာကိုကိုကိုမြင်မှမြင်ပါမလား။ဒီအစာလေးကလက်ငင်းပြည့်28ချက်တလားဆိုင်ဆွန်တော့30ချက်တဲ့နှစ်လားဆိုင်ဆွန်တော့35ချက်ပေါ့။လိုင်နဲ့လိုက်တာပဲယူလိုက်ပါလား။မရှူတော့ပါဘူးမဆွေရဲ့လိုင်းလာကလေ130နဲ့လိုင်းတယောက်ထဲမနေလောက်အောင်သုံးနေရတယ်။ကျမရုံးမှာစကားပြောဆင်ကျင်နေရကရုတ်တရက်လှုပ်ခနဲ့အမားထွက်သွားတယ်။ကျမအိမ်အောင်တဲ့တယောက်ဖြစ်ကြအားလုံးသိတယ်။တယောက်လည်းပြောထားတယ်။သို့တော့လိုင်းတယောက်ထဲဟူသောစကားကြောင့်ကျမစပွဲပေးရဆွေဆွေမြရမျက်ခုံးတစ်ချက်ပင်ကျမကိုကြည့်တယ်။မဆွေတခုမင်းမယ်နော်လိုင်းစိတ်မဆိုးနဲ့။မေးပါမဆွေ။လိုင်းတို့လည်းမရကွင်းနေရစို့။โอ้ဘသူတွေကပြောတာလဲဒီလိုပဲကြားတာပါစိတ်မရှိနဲ့เนาะကိစ္စမရှိပါဘူးမဆွေရယ်ပဝင်းကျင်ကတော့ဒီလိုပဲထင်ပါပဲလှိုင်းတို့ကွဲနေအောင်မဟုတ်ပါဘူးခွဲနေကြတော့အမှန်ပဲနေစရာအိမ်ရှာမရသေးလို့အရင်အင်အားဖဲပစ်လိုက်ရတော့ကိုကိုကသူ့ရင်ပြန်နေတယ်လှောင်ခေါ်ထားတာလာရလိုက်မနေခြင်းအဖြစ်ကဒီလိုပါဩလူတွေကလည်းเนาะမကောင်းတဲ့ဆိုပြောချင်လိုက်ကြတာအဲ့လိုဆိုပြောရော့ပေါ့ကွာမဆွေတို့ကြောင်မြောက်ဘက်မှာအိမ်တဲကိုအိမ်ငါးတွေပြောင်းတော့မယ်ငှားမလားမေးချစ်ပေးမယ်မေးချစ်ပေးစမှာကွယ်ကျေးဇူးပါပဲကျမရုံးကိုရောက်တာနှစ်လပဲမပြည့်သေးကျမကိုယောက်ျားနဲ့ကွဲနေတယ်လို့သတင်းဖြစ်သွားတော့အံ့ဩမိတယ်ကျမကိုကျမလည်းတုံ့လုံချောက်ချသွားမိတယ်တကယ်တမ်းသာကျမယောက်ျားနဲ့ကွဲနေပြီဆိုလျင်ကျမကိုတစ်ခုလည်းဖြစ်အများမလေးမစားဆက်ဆံတော့မိလားအခုရောကျမကိုဘလို့များသဘောထားနေကြလဲကျမကိုကြည့်တဲ့မျက်လုံးတွေကိုကျမမယုံကြည်ဘဲမှာထိုနေ့ရုံးစင်းချိန်မှာကိုကိုတို့အိမ်ကိုကျမဝင်ခဲ့တယ်။ကျမအေးမြဆန်တာကတကားလာဖွင့်ပေးတယ်။သူမကကျမရောက်နေခြင်းကိုမိသူမြထူးခြားသောဟန်နဲ့တကားကိုပြန်ပေးပြီးသူ့ရဲ့နေလက်ဆနေရာမှာပြန်ထိုင်နေတယ်။ကျမကိုကိုရောက်နေချိန်မှာမှန်းပြီးလာခဲ့တဲ့အတွက်ကိုကိုကိုတွေ့ရတယ်။ကိုကိုကရေချိုးထားပြီးတော့အဝတ်အစားတွေလည်းကတနေရာကိုသွားမဲ့ဟန်ပြနေတယ်။သူနေရာစနေနေ့ဖြစ်ပါတယ်။ကိုကိုသွားဆရာရှိလို့လား။ကျမကိုယောက်ျားကိုပဲကိုဘာသာမောမရေမိလိုက်တယ်။ညီမလေးကိုရွှေရှင်လိုက်ပြမလို့လိုက်။လှန်ရောက်လိုက်ခဲ့ပါလား။နေပါစီတော့ကိုကို။ကိုကိုတော့လူပြိုပြန်ဖြစ်လို့ပြောနေမှာပဲနော်။လှန်လဲအပြူလုံနေရပဲမလား။ဟိုနေရာကြီးမေဦးတို့မင်္ဂလာဆောင်အပြင်မှာလိုက်ပို့တာဘယ်သူလဲ။အိုးသူတို့မိတ်ဆွေတယောက်ပါကိုကို။နိုင်နဲ့စကားတော့တခေါမှပြောခဲ့ဦး။ဘာပဲဖြစ်ဖြစ်လေမိန်ကလေးတယောက်တည်းအခုလိုသစင်းယောက်ျားနဲ့တွဲပြီးပြန်လာတာဘယ်ကောင်းမလဲ။ပြီးတော့လှိုင်းရလွတ်လပ်လည်းမဟုတ်တော့ဘူး။မှန်ပါတယ်ကိုကိုရဲ့။အခုလှိုင်းလာတာလည်းအဲ့ဒါပြောမလို့။လှိုင်းတို့ရုံးရအောင်လှိုင်းကိုတခုလက်လို့ပြောနေတယ်။လှိုင်းတို့အကျိုးပြန်နေရအောင်ကိုကိုလှိုင်းကိုညှာပါ။တချင်ကကိုကိုကလှိုင်းစီကချစ်ခွင့်တောင်းလက်ထက်ခဲ့တယ်လို့လိုင်းအားကိုကိုကိုပြန်ပြီးတော့တောင်းခံနေရတဲ့ဘဝပါကျမရဲ့အပြောကြောင့်ကိုကိုမျက်နှာပြက်သွားတယ်စိတ်မကောင်းလေးဖြစ်သွားပုံရှာတယ်ជីជីသူစားတော့ကိုကိုတို့ဒီအင်ကိုဘယ်နည်းနဲ့မှထွက်မသွားစေချင်ပါဘူးဒါလှိုင်းအောင်တသက်နှိမ်ချင်လို့ပေါ့ကိုကိုတဘွားဘလို့လဲပြောဆက်မှာကိုကိုတို့တို့ပြောပါလိုင်းသူများကြီးကြားသွားမယ်ជីជីသူစားတော့မရှိပါဘူးကဲလာလာဖွားမြင်ကိုတရင်မိလာအောင်ဖွားမြင့်အခုတလောတိတ်ကိုစိတ်တက်ကြနေတယ်။ကိုကိုကလည်းအင်ရှာလို့ရတဲ့စပေါ်ငွေထုတ်ပေးမယ်လို့ပြောထားတယ်။ကျမကဖွားမြင့်ကိုဝင်တွေ့ပြီးတရင်မိတယ်။
ညီတို့လည်းမရလဲဒုက္ခပဲနော်။တမိမတ်သူစားလည်းအပြိုကြီးပြပြဘာမှနားမလဲဘူး။ဒီတကအင်ရှာလို့ရရင်အတူပြန်နေကြပါ၏။လင်းနဲ့မရတက်တက်နေလား။ကောင်းပါရဲ့။အိမ်တော်ဆိုတာနှစ်ခုတွဲရင်ပြဿနာတက်တာပဲ။ဖွားမြင့်ကတရားနီးလန်းကြကြစကားဆိုလာတော့ကျမဝမ်းသာမဆုံးဖြစ်သွားတယ်။ကိုကိုရွှေ့ရှင်သွားမဲ့အစီအစဉ်ကိုဖျက်ပြီးတော့ကျမကိုအဆောင်လိုက်ပို့တယ်။အိမ်မြဆန်သားမကြင်မနဲ့ကြံခဲ့တယ်။ကျမတို့အစာမပြတ်မနဲ့အင်အားကံမအောင်တက်ခဲ့တယ်။လိုင်းတို့ဒီနေရာမှာချစ်သူဘဝရောအိမ်အောင်တဲ့ဘဝရောစကားတွေအမျိုးမျိုးပြောအမျိုးမျိုးကြုံခဲ့ရနော်။ဒီတခါတော့အထူပြန်နေရရင်လေဘယ်တော့မှမခွဲတော့ဘူးလို့ခရီးစကားတွေထားရအောင်ကိုကိုရဲ့ကိုကိုကကျမလက်ကိုဖြင်းညှပ်ဆုပ်ကမ်းလိုက်တယ်။ချစ်လို့ယူခဲ့တာပဲလိုင်းရဲ့ဖေခွဲချင်ပါမလဲ။အခုလိုတူတူနေပြီးမှပြန်ခွဲရတာမျိုးကိုကိုမလိုလားဆုံးပဲ။တိုင်းမဲ့ကိုကိုတို့မှာအိမ်တော်တစ်ခုကိုဖျက်မြောင်ဖြူဖြူဖြစ်အောင်ဖန်နေနိုင်ဖို့အတော်ကြိုးစားအောင်ပဲကိုကိုတို့အိမ်တော်ကအစကတည်းကမပြည့်စုံခဲ့တာကွာကျမကန်ဆက်မှာပေါက်နေတဲ့အလေးကျပန်းမင်လေးတွေပန်းပွင့်ဝါဝါလေးတွေကိုလိုက်ပြီးတော့ခူးနေမိတယ်ကိုကိုကကန်ရည်ပင်ကိုငေးကြည့်ပြီးတော့ငိုင်နေပါတယ်ကဲပါကိုကိုရာဒီတခါလှိုင်းတို့အိမ်တော်လေးကိုအကောင်းဆုံးဖျက်အောင်ကြိုးစားတာပေါ့ကိုကိုမြင်မြင်အင်ရှာနော်လှိုင်းကိုကိုနဲ့အကြာကြီးမခွဲနိုင်တော့ဘူးကိုကိုကကျမလက်ကိုလှမ်းဆွဲပြီးတော့သူ့နားကိုဆွဲယူလိုက်တယ်။ကိုကိုကနှိုင်းကိုတာတောင်မခွဲထားချင်သေးတာပေါ့လှိုင်းရဲ့။လှုပ်ပါကိုကိုရဲ့တော်ကြလူရရလှိုင်းတို့ရှိစားဇုံတွဲထင်နေပြီးတော့ကဲ့ရင်နေပါအောင်မယ်။ကျမတို့ရုံစင်းနာနဲ့နံပါတ်6ကစီပြီးတော့စုလိပန်းချံပတ်တို့တယောက်တည်းရှောက်လာတယ်။ကျမတို့ကမလန်းမကန့်ပါကျမတို့ရုံကဥမြအောင်တယောက်ပါလာတယ်။သူနဲ့ကျမအမြဲလိုရှေ့စင်းနာစင်ထွက်လာမိတဲ့တောင်သတိထားမိတယ်။တို့တော့သူကနံပါတ်6ကစီးတီကိုတခါမှမတွေ့ရ။ကျမမို့အမြဲလိုလိုက်နှုတ်ဆက်တတ်တယ်။တရုံနဲ့အတူလောက်ခိုင်းနေတဲ့သူတွေမလို့စကားပြန်ပြောနေတော့လဲသူ့ရဲ့အမူအရာကိုတော့မနစ်ချိုက်လာပါ။အခုလဲကျမနောက်ကအမိလိုက်လာပြီးစတင်နှုတ်ဆက်တယ်။ကားရီကတိတ်ချက်တာပဲနော်။ဟုတ်ကဲ့။ဒေါ်နီလိုင်းရောက်ဖရီမစီးဘူးလား။မစီးပါဘူးရှင်။ကမာရွတ်ဘတ်ထွက်မဲ့ဟင်းနိုးကားမှလူတွေဖြစ်နေပြီးမတက်ရက်သူတွေကလည်းများတယ်။နောက်တစည်းဆောင်စီဖို့ကျမဆက်ရက်နေတယ်ကားတွေကကြက်အုံမှာဖြည်းဖြည်းပေါ့ဗျာဟင်းတို့ကားကိတ်ဖြစ်နေရောလူတွေမပြက်လားရုံစင်းချိန်ဆိုတော့စောင့်သူလည်းမနေလားသူကပန်းချယ်ရဲ့တန်တိုင်းစီးဟုတ်ကိုမှီပြီးတော့ထိုင်အေးစစ်စစ်ပြောတယ်သူ့ရဲ့အမူအရာဘေးရကြည့်ရင်သူနဲ့ကျမအတူလာသူတွေလို့ထင်စရာဦးမြောင်ကဘာကားစီမှာမလို့လဲကျမပွန့်ပွန့်လင်းလင်းမေးပြီးတော့ရှင်းဆန်းဖြေရှင်းလိုက်မယ်လို့ဆုံးဖြတ်ထားတယ်ကျွန်တော်ကမန်နီနီလိုင်းတယောက်တည်းမလို့အဖေါ်ရအောင်ဆောင်ပေးတာပါကိစ္စမရှိပါဘူးရှင်ရန်ကုန်မှာတယောက်တည်းသွားလာလောက်ကန်နေရတဲ့မိန်းကလေးတွေကတပုံကြီးပါဒီအတွက်များဖြင့်ဒုက္ခမခံနဲ့နော်နောက်ကိုလည်းလေကျမနောက်ကနေလိုက်မလာပါနဲ့တော့ရှင်ကျမကဘာပဲဖြစ်ဖြစ်သဘောထားကခက်ပြက်ပြက်ပြောပြီးတော့မိယာကားကိုတိုးတက်ခဲ့တယ်ကားပေါ်မှာလူတွေကပြည့်ချက်နေတယ်ကျမချင်းနှင်းခုံမှနေအပေါ်ရအောင်မနေတိုးခဲ့ရတယ်ချင်းနှင်းကုန်လို့ပြီးတော့လိမ့်ကြပင်ပြီးရောအသက်မသိရင်ပြီးရောသဘောထားပြီးတော့မလွဲတာမရှောင်တာယောက်ျားတွေရဲ့ရှင်ခွင်တဲ့သူအတင်းတိုးဝင်လိုက်ပါတယ်။ဇာတနာမှာအနွားချမ်းသာမဲ့အဖြစ်မျိုးပါပဲ။နောက်တနေ့မှကတော့ဆွေဆွေမြင့်ကိုမတိမတာနဲ့မေးကြည့်သေးတယ်။မဆွေဟိုဘက်ဦးစီးဌာနစီမံဌာနကလေဟိုဦးမြအောင်ဆိုရဲလို့မဆွေသိလား။အသားဖြူဖြူရုပ်ခတ်ဖြောင်းဖြောင်းနဲ့လို့လား။အမလေးရောမွန်နဲ့လာရင်သူကသူ့ကိုသူမိမနဲ့ကွဲနေတယ်လို့သတင်းလွန်ပြီးတော့မင်းကလေးတွေကိုအချောင်လိုက်ချင်နေတာသူဌာနကကောင်မလေးတယောက်ကလည်းပြောမရဘူးတနာလို့ဆိုပြီးလက်ခံနေတယ်တော်ဆိုးရဲသူကျမကိုလည်းတခုလက်ချင်ပြီးလိုက်နေရပဲဖြစ်မှာလို့တွေးပြီးဒေါသဖြစ်ရတယ်ကျမတို့မိမသားတွေဘဝကလည်းအန်ရယ်ကသူပြောလာပါပြီစာနာကူညီမဲ့သူထက်အနိုင်ထက်ပြုတဲ့သူတွေကလည်းပေါများလာပါတယ်ဘဝကိုတယောက်တည်းရုံးကန်လာခြင်းအတူတူမင်းကလေးတယောက်ပေါ်တော့ခက်ခဲကြမ်းတမ်းနေဒါတော့သူမိမအတော်ချော့ရလာရဲ့ကလေးလေးတွေကလည်းချစ်စရာလေးတွေဆွဆွမြင့်ကသူစကားကိုဆက်ပြောတယ်ကျမကြားတစ်ချက်မကြားတစ်ဖက်နဲ့အလုံးလုံးနေတယ်ကျမရဲ့စပွဲရှိတဲ့စုံတယောက်ကရက်နေတဲ့အတွက်ကျမမောကြည့်မိတယ်ဟမ်ကိုကိုလိုင်ဝမ်းသာအမယ်စကားတခုပြောချင်လို့ကိုကိုလာခဲ့တာကျမရုံးမမလားစပူရောက်လာတဲ့ကိုကိုကိုမြင်တဲ့အတွက်ဝမ်းသာအားရဖြစ်သွားပါတယ်အားလဲတက်သွားတယ်။ရှုံးကတခြားသူတွေလည်းကိုကိုကိုမြင်သွားပါစေလို့ဆုတောင်းရင်းဘေးကိုဝေးရကြည့်မိတယ်။က
ကျမတို့နေရာကိုမသိမသာအကဲခတ်တာကိုတွေ့ရတယ်။ကျမကိုကိုကိုရုံးနေစားတော့ဆန်ကိုခေါ်လာတယ်။ကိုကိုရောကအတိတယောက်ကကွာချစ်လက်ပတ်မှာလေအိမ်တလုံးအားတယ်ပြောတယ်။ကိုကိုကလက်ဖက်ရည်တောင်းရင်းနဲ့ပြောလာတယ်။ကိုကိုသွားချစ်သေးလား။ချစ်ပြီးပြီမစိုးပါဘူး။ကိုတလက်ပတ်မှာစဘောက3000နဲ့ပေးရပါစေကိုကိုရဲ့လိုက်ရလက်ဝတ်လက်စားတွေအကုန်ရောင်းပြမယ်။ပဝန်းကျင်ကိုတတိမထားမိပဲလှုပ်ခနဲပြောလိုက်တော့ကိုကိုကကျမကိုမျက်လုံးပြူးကြည့်တယ်။ဖွားမြာငွေနှထောင်ထုတ်ပေးတယ်။လူတော်ဖေဖေကရှာပေးမယ်တဲ့။ကျေးဇူးတင်စရာကြီးပေါ့ကိုကိုရဲ့။လိုင်းတို့ဘယ်တော့ပြောင်းအောင်မလဲ။အရင်လူတွေစဉ်းစားပြီဆိုရင်ကိုကိုလာခေါ်မယ်လေ။လိုင်းလဲပိန်သွားတယ်။ကျမရုပ်ကူးဆိုင်တော့ကိုကိုလဲလှိုင်းအောင်လေးတယောက်ထဲထားရတာစိတ်မချဘူးအလုပ်တော့မလုပ်စေချင်ဘူး။လိုင်းကလှုပ်ချင်လို့တော့အခုခင်မမိမတွေလှုပ်လှုပ်တာမဆန်းတော့ပါဘူးကိုကိုရဲ့။ဒါနဲ့လိုင်းတို့သမီးလေးကိုလည်းအတူသွားခေါ်အောင်။လိုင်းတော်ဘကူမပြန်တာနှစ်ပတ်ရှိသွားပြီ။လိုင်းပြောမှသမီးလေးကိုတရေရလိုက်တာ။အခုဆိုစကားတွေတိတ်တက်နေမှာ။ကိုကိုတို့ကတော့မင်းနေရောပေါ့။ကဲကိုကိုသွားတော့မယ်လိုင်း။ကျမကိုကိုကိုရောင်းအောင်ချီကိုလိုက်ပို့တယ်။အပြက်မှာစားစရာတွေဝယ်လာပြီးတော့အခန်းထဲလှုပ်ဖို့ကမ်းမတ်တွေကိုကျွေးပါတယ်။လိုင်းတို့အတူပြန်နေရတော့မယ်မဆွေတိလား။ကိုကိုကအင်းရတော့မယ်တဲ့ဝမ်းသာပါတယ်ကွာကိုမေးထားတဲ့အင်းရတခြားသူတွေငှားသွားပြီတဲ့ကိုလည်းအဲ့ဒါပြောဖို့မေ့နေတယ်ဒီနေ့ကိုပြောဆုံးနေ့အချိန်မှနဲ့စားကြစမ်းကွာအမလီဟဲအခုမှမင်္ဂလာဆောင်တဲ့သူတို့သမီးကြနေတာပဲအေးကောင်းတယ်ကိုကိုရအရှင်အင်းလောက်တော့မကျဲပေမဲ့နေရာလေးကကောင်းတယ်ရှုံးသွားဖို့ကလည်းပိုအဆင်ပြေတယ်နည်းနည်းတော့ကြက်ကြက်တဲတဲနေရမှာပဲဒါပေမဲ့ကိစ္စမရှိပါဘူးအိုင်တို့ကနှစ်ယောက်တည်းပဲဟာသမီးကိုသွားခေါ်လဲအမေတို့ကမထည့်လိုက်သေးဘူးကျမလည်းအလုံးလုံးနေပြီမလို့အိမ်တွင်ထားခဲ့ရမဖြစ်ချိန်မဲ့သူမရှိအိမ်ပေါ်တယောက်ငှားပြီးမှလာခေါ်လဲလို့ဆိုရဲကိုကိုပါပါသွားတဲ့အတွက်မိမိနဲ့ထော်ကြီးကဝမ်းသာနေရှာတယ်အခုအိမ်လေးမှာရခင်လို့တအိမ်လုံးလုံးချင်းမဟုတ်တော့ပဲအခန်းတွဲနေရတယ်လူနေအိမ်ကြီးကလည်းစိတ်တယ်သို့တော်ရက်ွက်ကမဆူလားကျမတို့နှစ်ယောက်လုံးရုံးသွားတဲ့အခါအိမ်ကိုတကားပေး၍ထားခဲ့ရပါတယ်။ယခုခါမှာတော့အိမ်အောင်ပစ္စည်းကအတော်ဆုံးနေပြီမလို့တခါအိမ်ပြောင်းလာတာနဲ့တွေ့ပါတယ်။ကိုကိုကလည်းဒီတခါစိတ်ပါလက်ပါနဲ့အိမ်ကိုဝိုင်းဝန်းပြီးတော့ပြင်ဆင်ပေးပါတယ်။ရေဒီယိုလေးတစ်လုံးတော့ဝယ်ဦးမှာအိမ်အတွက်ကိုကိုကစိတ်ဝင်စားမှုရှိလာ၍ဝမ်းသာမဆုံးတော့ပါ။ကျမအခုမှပဲဘဝကိုပြန်စားရမယ်လို့ချီးနှုံးနေမိတယ်။ကျမတို့မှာဝင်ငွေကလည်းတိုးလာနေပြီ။အိမ်အတွက်လူရလေးတွေကိုထက်မှန်ဖြည့်ဆွက်ပါမယ်။အစကတည်းကပူပူရှင်ရှင်မဝယ်ခဲ့တဲ့အတွက်ပြည့်စုံမြီမှမကြံသေး။ဟောင်းနှဲလာတဲ့ပစ္စည်းတွေကိုပြန်အစားထိုးနေရတဲ့အတွက်ဝယ်ရမဆုံးတော့ချေ။ကျမဖျားစင်ကိုတန်ရှင်းတက်ရွက်စွာနဲ့ရှင်းလင်းပြင်ဆင်လိုက်တယ်။သစ္စာပန်းတွေကိုဝင်းနေအောင်ထိုးတယ်။ပြီးရင်စီမီရေချမ်းပူစော်ပြီးတော့ကိုကိုကိုဖျားစင်ရှိကိုဆွဲခေါ်လာခဲ့တယ်။ကိုကိုကဖျားမရှိခိုးတာကြာပြီဖြစ်၍ငါဘာတီလာကိုပဲအချစ်ချစ်အငုံငော်ဖြစ်နေတယ်။ကျမကိုကိုဘေးကထိုင်ပြီးတော့ဖះအောင်အာယုံပြုရှာတက်ပန်စိတ်ချမ်းသာစွာနေရပါစေကြောင်းဆုတောင်းမိတယ်။လိုင်းနဲ့တူတူမခွဲမခွာရှာတက်ပန်ပေါင်းရပါစေလို့ဆုတောင်းတော့ကိုကို။ဟာလိုင်းရလေဖះရှိခိုးတာနဲ့ကိုလိုချင်တာတောင်းနေရမတရားဘူးရှက်စရာကြီး။အိုးကိုကိုကလည်းတောင်းမှဆိုနေမှလိုင်းတောင်းရင်လည်းပြီးတာပဲဟာ။မရပါဘူးကိုကိုပါတောင်းရမယ်ကဲတောင်းမယ်တောင်းမယ်ဖះတပည့်တော်တည်းအင်းအနည်းရှိတပည့်တော်မလေးနဲ့ရှာသက်ပံမခွဲမခွာပေါင်းရပါစေဖះတိန့်ထီစုကြီးလည်းပောက်ပါစေဖះကားကြီးလည်းဝယ်စည်းနိုင်ပါစေမကြမီတိုက်ကြီးလည်းတော်တော့ကိုကိုတော်တော့ဆိုနေအင်းနီးကကျမတို့ရဲ့စတုထမြောက်မင်္ဂလာနေ့လေးပင်ဖြစ်ပါတယ်အင်္ဂလာက80ဆန်40စီယာ32ချက်ရေနံစီယာ25ချက်မီတာကား9ချက်ရေဘိုးက10ချက်သမီးအတွက်ပူရာ50ငရုတ်ချက်တော်က15ချက်နှစ်ယောက်ကားက20ချက်နှစ်ယောက်300 100စွစွပေါင်းက369ချက်နှစ်ယောက်ပေါင်းလားစာ910ကြံငွေက142ချက်တစ်လလုံး300ကျမတပြင်းရှိုက်တန်တဲ့အတူစင်းစာကိုပေးလိုက်တယ်ကိုကိုကျမပခုံးပေါ်ကနေကြော်ပြီးတော့ရှင်းစာကိုကြည့်ပြီးလိုက်ရလဲအရှင်ကကိုကိုတယောက်တည်းအလုပ်လုပ်တော့တလာ300ဈေးဘူးဒီလောက်ပဲအခုနှစ်ယောက်အလုပ်တော့လည်းဒီလောက်ပဲကိုကိုကလည်းဈေးတွေကတက်နေတာ哦ပြီးတော့အရှင်ကကိုကိုတလာ60သုံးရတယ်
အခု90ပဲတောင်းရတော့မယ်ကားကတက်တက်ဖဲထားတာပဲကားကမယူပါဘူးလေဒါပေမဲ့အခုလက်ဖက်ရည်ကတစ်ခွက်ပြား60กว่าဒူရတက်လက်ကိုပြား30ကျမဒုတိယကျင်းတက်ပြင်းချတဲ့နဲ့အတူအိယာဘော်တို့ပြင်လဲလိုက်ပါတယ်နေထွက်မှနေဝင်အထိတနေ့တာလုံးသွာလာလှူရှားနေရတော့ပင်ပန်းနေပြီတနေ့ကုန်တော့လဲတွတ်တက်မှုဟူ၍ဘာမှမမြင်ရအနာဂတ်ကိုမျှော်မှန်းနေတော့လဲမှောင်ဝါးဝါးတာပစ္စုပန်ကာလကျင်းတဲ့ဖွယ်မရှိသေးတခုခုတော့လူနေသေးတယ်လို့ခံစားရတယ်လိုက်စည်းဝေရမယ်ဒုက္ခကိုကြည်စမ်းမအောင်ကိုကိုရပစုံက14ချက်ငါက12ချက်ချက်သား16ချက်ဘေးရကိုကကျမဘေးမှာဝင်ရင်လည်းကျမပါဇက်ကိုလှမ်းပေးလိုက်တယ်။ခဲခဲတော်ပါတော့ကွာ။လိုင်ရောတလာလုံးလုံး90ရီတောင်ဘာသုံးပါလဲ။လိုင်တို့မင်းကလေးတွေကလက်ဖက်ရည်မတောင်းဆက်လက်မတောင်းနဲ့။ဩကလစ်ဖိုးစညာဖို့အဝတ်စားဖို့ပါအပြီးသုံးရမှာလေကိုကရဲ့ကိုပစံတဲ့ကအဝတ်ဝဲဝဲကျမအပြောကြောင့်ကိုကမျက်လုံးပြူးသွားတယ်။ဟုတ်ဗျာဒုက္ခပဲ။တမဝရမပစိုးချမ်းလေးတွေပြန်ပြောင်းစားပါနဲ့လိုင်ရဲ့။ကိုကိုပဲအမျက်ပေးပြီးတော့ဝဲပါမယ်။ကိုကိုအတွက်ကမှစွတ်ကြဲလေးပါလေးရအောင်မယ်။လိုင်တို့အတွက်ကဘာတစ်ခုမှမရဘူးရှင့်။မိမိစင်ပေးတာလေးရလဲကြံသေးလို့ရုံးမှာခရစ်တိုတက်ထရွန်တို့တော်ဆိုလှည့်တာမကြည့်ဝင်ဘူး။ဝတ်တဲ့သူတွေကလည်းဝတ်ကြပါရဲ့။ဘလို့ကြောင့်ဝတ်နိုင်လဲမသိဘူး။နေမြမြပေါ်လှရဲ့။လှိုက်တငယ်ချင်းတရားနယ်ကိုမေးကြည့်ပါလား။ကိုကိုကကျမပခုံးကိုတိုင်းဖက်ရင်နဲ့ပြောတယ်။ကျမကကိုကိုလက်ကိုပုတ်ချပြီးတော့ကိုကိုကိုတေးချကြည့်တယ်။တီရာနဲ့ကြောင်ပြောပြန်ပြီကိုကိုကတီရာနဲ့ကိုဘာလို့တည်နေရလဲရောင်းကကိုကိုတငယ်ချင်းတယောက်ကပြောပြလို့ပါကမလေးကတည်ဆင်းရတာပဲတဲ့သူ့ရဲ့ចောင်းစီကိုသူ့ဘာသာရှာနေရတဲ့တနာပါတယ်ကိုကိုရောယောက်ျားလေးတွေတနာတယ်ဆိုတာကြောက်စရာကြီးပါကိုကိုရာကိုကိုရောရောပြီးမတနာလိုက်နဲ့နော်ကိုကိုပြောပြီးကျမမျက်နှာကိုသူ့ရင်ခွင်ထဲမှာဟွက်ထားတယ်ကိုကိုမှသူ့ထက်တနာမယ်လှိုင်းရှိနေပြီသားပဲပြီးတော့လိုင်းကိုကိုအတွက်သားလေးမွေးရအောင်ပါနော်ကိုကိုကသားလေးတယောက်ထက်လို့ကျင်ကြောင်းမချခဏပြောတယ်ကျမတို့နောက်ထပ်သားသမီးမွေးရမှာဝင်လင်းနေမိတယ်သားလေးမွေးတာအရှိမကြီးဘူးနော်သမီးတော်မမေတို့တောင်းယူထားလို့ဒီတခါတယောက်မွေးရင်နုံမဖို့နဲ့ကလေးထင်းကားမှာနဲ့တခြားစိတ်တွေထက်လာမှာနဲ့လိုင်းတော့တွေ့တွေ့ပြီးရှင်လေးပါတယ်ကျမခင်မောဖြစ်သူရဲ့ရှင်ခွင်ကိုမိတွေ့ရင်နဲ့သားလေးမွေးရင်ဖဲတို့သမီးလေးမွေးရင်ဖဲပုံးလို့တချင်းကစိတ်ကူးရင်စကားလေးတွေလိုမျိုးဟန်လုပ်ပြီးတော့ပြောဆိုနိုင်ခြင်းလည်းမရှိတော့ပါဘူး။လိုင်နာကိုတော်တော်မိခင်စိတ်ခေါင်းပါနေပြီ။ဒါကြောင့်လေကဘာမီလောင်သားကောင်ချာနေလို့ပြောကြတာထင်ပါရဲ့။ကိုကိုကတော့ပြောနိုင်မှာပေါ့။အိမ်တော်တစ်ခုမှာတကယ်တကယ်အခက်အခဲပြဿနာတွေကိုတိုင်ခံဖြေရှင်းရတာလိုင်တို့မိမသားတွေပါ။ကဲကဲတော်ပြီလေ။တော်ကြကိုလိုရှင်ဖြစ်နေအောင်မယ်။ကျမနဲ့ကိုကိုရှင်မဖြစ်စရန်လို့ဂရုပေးထားပါရဲ့။ကိုကကျမကိုတနိုင်သမျှကုညညာပြီးလောက်ကန်ပေးတယ်။မနေ့ဆိုလည်းနှစ်ယောက်အတူအိယာအနေထထမင်းချက်တယ်ဟင်းတွေးတယ်။ကိုကအိယာဝိုင်းသိမ့်ပေးတယ်။ရှီရမူမခက်ရတော့ကျမဖိလိမ့်ပြင်ဆင်နေချိန်မှာကိုကထမင်းမှုတွေကိုအသင့်ထည့်ထားတယ်။ကျမတို့မျိုးရဲကိုအတူထွက်လာပြီးတော့ကိုယုံကိုသွားကြတယ်။ညနေမှာတော့တယောက်တလန်းပြန်ကြရတယ်။ကျမကဈေးဝင်ဝရဲကိုကအိမ်ကိုအရှင်ရောက်နေပြီးတော့ဆန်စီထားတယ်။မိဖို့တင်ထားတယ်တခါတရံထမင်းမင်ကျက်နေတယ်။လိုင်ဘာဝဲခဲ့လဲ။ငပြေမလေးတွေလုပ်ပြီးသားအစင်တရောင်းနေရတွေ့လို့ဝဲခဲ့တယ်။ဟိုကွာကိုကိုကငပြေမမစားတတ်တာ။အယိုးကများပါပြီနဲ့။ဈေးတော်လိုဝဲလာတာကိုကိုရေရိုးစုမှကြာလိုင်ထွင်ပေးပါမယ်။သို့တော့ထမင်းဝိုင်းမှာကိုကိုအယိုးစုပြအောင်စုပါရယ်။ကိုကိုကရန်စကားမဆိုတော့လဲ။ထမင်းကိုစက်မစားပဲထသွားတော့ကျမစိတ်မကောင်းနိုင်ပါ။နောက်နေ့ညနေမှာတော့ငပြေမပြဿနာဆက်ပြီးတော့ပါလာပါတယ်။လိုင်းမင်းတော်တော်ဆိုမနေ့ကအယိုးစုမန်းတည်ရတဲ့ရုံးဝထမင်းမူရဲကိုငပြေမတွေထည့်ပေးလိုက်တယ်။ကိုကိုတသက်တေးချောင်းကြံနေရလား။အိုးငပြေမအိမ်မဲရှိတာငပြေမမထည့်လို့ဘာထည့်ရမလဲ။ပဲပြုတ်ကျော်ဆွန်လဲရှင်ပြေလို့မစားချင်ဘူးဆို။တော်ပါလိုင်းရ။တာငါစီစီလို့မဝဲနိုင်လို့နဲ့တော်ယုံကြီးပဲလုံနေရပဲ။ကျမဘာမှစမပြောတော့ပါဆရာပြောရဈေးဝယ်ရတဲ့အလုပ်ကိုတနေ့တခြားစိတ်ကုံလာတယ်။အိမ်မရပဲနဲ့တယောက်တနေရနေရမှနေတကြကြဝေးတသက်သက်မလို့စိတ်ချမ်းသာသေးတယ်လို့ထင်မိတယ်။နောက်တနေ့တော့ကိုကိုကြိုက်တဲ့ဝက်သားကိုမျက်စိမိတ်ဝယ်လာတယ်။ဝက်သား20သားကိုဈေးတရားသိမယောင်းချင်း20သားပဲလားလို့မကြင်မနက်ဆိုရယ်။ကျမတို့ကနှစ်ယောက်ထဲမလို့ပါရှင်းလို့တနောက်မှန်မှန်ပြောဝယ်ရတယ်။ဒ
Jawa ga nya ni ba ko wi do le ne jaw bi yo ma na yong che yan pe ti ne jaw wo jawa chan na ar de da raw ko ko wa la ya le kwa si bian le ba le che yo bo lo so de de si bian che yin hin sa mya do jama ro ne yaw twa ma na phu ben jan mi ma chen ga bi yin ne to sia yin nwe chan ne so ro sa lo myin twa de to tai ma na yaw do pyatana phit aw phit ba de de pe ti yo nya ka re ya sait tha da မနက်ရုံသွားကန်ဒီပဲတိယမနူးပါသေးချေဘတ်ကားဆောင်အောင်မလဲကြောင်းမှမလို့ပဲတိယနူးအောင်မဆောင်နိုင်ကမန်းကရန်ခုခတ်ထဲသွားရယ်ညနေကိုကိုထမင်းပူတဲ့မဝသားဘက်တီကုန်ပြီးတော့ပဲတိစိမ့်စိမ့်လေးတွေကထမင်းတဝက်ခန့်ကျန်နေတာကိုတွေ့ရပါတယ်လိုင်းရလဲကွာမီးမူတိုက်တာလဲမပြန့်ဘူးကော်လာနဲ့လက်တွေတော့နေရပဲလိုင်းပြောမလို့ပဲကိုကိုမီးမူကကောင်းကောင်းမပူတော့ဘူးပြတ်တော့မလားမသိဘူးနောက်နေ့မှာမိဘူးတကယ်ပြက်သွားတယ်။လုံးဝတိုက်မရတော့မိဘူးလေးကကျမဆောင်မကလေးကသုံးလာတာကြာပြီဆိုတော့ဟောင်းနှွမ်းနေပြီ။အစ်စ်လဲမဝင်နိုင်ခဏခဏပြင်ပြီးတော့ခဏခဏပြက်တယ်။ဒီတစ်ခါပြင်ရရင်လည်း10-15ချက်ကုန်မယ်။ငါကုန်ရဲမလို့စိတ်ပြက်လာတယ်။အိမ်ဒီချင်းကချွေမိဘူးတစ်လုံးငါးကမိသွေးဝယ်ပြီးတော့တိုက်ရတဲ့အတွက်ညနေဘက်မှာချွေတစ်လုံးလုံးကြားတဲ့အထိဒုက္ခခံရတယ်။မိဘူးဒုက္ခမငြိမ်းသေး။ထိဒုက္ခတက်လာတယ်။စည်းချနောက်တစ်ဖက်ပတ်စံရီတစ်ဖက်ထီကိုချနောက်ပေါ်မှာတင်ပြီးတော့ဘတ်ကားကိုတိုးခဲ့ရတယ်။ပတ်စံရီကိုဂယူးဆိုင်နေရတော့ထီကိုသတိလက်သွားပါတယ်။ဘတ်ကားပေါ်ကနေစင်းတော့ထီရမပါလား။ခောက်ထီတက်လက်450ဘယ်လိုလုပ်ရပါမလဲ။မေမေတို့နဲ့နေခဲ့စင်ကတော့လိုချင်တာဆိုအချိန်မရွေးပူစားလို့ရတယ်။တူရဲတော့သမီးမလို့အလိုလိုက်တယ်။အဝတ်ထည်ဆွန်းလိုက်အသက်ဆန်းပေါ်ပြီးဆိုရင်ပထမဦးဆုံးချုံးလိုက်တာကြီးပါပဲ။အခုလိုကိုယ့်အိမ်နောက်နဲ့ကိုကြတော့စင်ရလာပါပဲအင်းကြီးအစ်စ်မချုံနိုင်တာလေကြာပြီဒီကြားရဲကိုကိုကဆိုသေးတယ်တိုက်ပုံလေးတစ်ချက်တော့ထချုပ်ချင်နေရုံးသွားတာအများနဲ့တော့မတူတော့ဘူးချုပ်လေဒီလာလာကထုံးရင်ချုပ်ပေါ့ကိုကိုရင်မချုံနိုင်တာမဟုတ်ဘူးလာရောဒီလောက်ဖော့ရီခရစ်စတီရှက်ရှက်တောက်တဲ့ခင်မှာရှိတာလေးကိုလှည့်ဝင်နေရတယ်အင်းပေါ်လေးကိုကိုကလည်းလာကထောင်ကျော်စားအရာရှိမှမဟုတ်ပဲလာရအိမ်မူကိစ္စလေဝါသနာပါတယ်အင်ယိုလဲလဲလာပပနေချင်းနဲ့လိုင်တထင်းနဲ့ရဖို့ကောင်းတာအကြောင်းမလားလို့ကိုကိုနဲ့လာတွေ့ရတယ်။ကိုကိုလဲစစ်စစ်သူစားသဘောတူတဲ့အမျိုးသမီးနဲ့ရရင်ဒီလောက်ဒုက္ခရောက်မှာမဟုတ်ဘူးနော်။တကယ်တော့ကျမတို့အိမ်နောင်ရေးကိုအချစ်နဲ့ထူထောင်ခဲ့ခြင်းဖြစ်ပါတယ်။အချစ်သာမပါရင်ကြာရှည်ပဲမြဲအံ့မထင်။ချစ်တာတစ်ခုရဲနဲ့မာယူရဲ့အိမ်နောင်ပြုခဲ့ခြင်းလို့မဆိုတာ။ကျမတို့စဉ်စားတွေးခေါ်တတ်တဲ့အရွယ်ရင်အိမ်နောင်ပြုခဲ့တာဖြစ်တယ်။သို့သောပစ္စည်းဥစ္စာအလုပ်ကံပြည့်ပြည့်စုံစုံရှိမှလက်ထက်ကြရောဒီလိုသာဆွေတော့အသက်တည်ကြည့်ပြီးဘိုးဘွားရဲ့တာရောက်သွားမယ်ချေရတဲ့သူနဲ့ဒီတသက်ပေါင်းရဖို့ကမမြင်ချေလာရဲ့တခါတလေရုပ်ရှင်လေးပါလေကြည့်အောင်မကြည့်ချင်ပါဘူးကိုကိုရဲ့ကိုကိုသွားကြည့်ချင်ကြည့်လေကိုကိုကလူပြေဘွားရုပ်ရှင်အလွန်ကြိုက်သူဖြစ်တယ်ကျမနဲ့ရကမှာရုပ်ရှင်နဲ့ဝေးကြရတယ်လို့ဆိုတယ်ကိုကိုလိုသာပြောစတဲ့ဆိုအိမ်တော်တဲ့ဘဝရောက်မှဆုံးရှုံးတဲ့အခွင့်အရေးကထုံးနေသေးပါပဲ။ကျမကိုခုံများတဲ့ဆုံးကိုကိုရုပ်ရှင်ကိုတယောက်တည်းကြည့်တက်လာတယ်။လှိုင်မှမလိုပဲကွာ။ရုပ်ရှင်ကဘယ်နေရာမှာပဲဖြစ်ဘလို့ကောင်းတာလို့ကိုကိုကပြန်ပြောတတ်တယ်။ကျမကတော့ရုပ်ရှင်တစ်ခါထွက်ကြည့်လျင်ကုံမဲစီကိုတွက်ဆပြီးတော့ကိုကိုပြောသမျှနဲ့သာရောင်ရဲနေမိတယ်။သို့တော့စနေနေ့လိုနေမျိုးမှာတော့ကိုကိုအင်ပြန်ရောက်နှုတ်ကြနေတာကိုတော့ကျမမကြည့်နဲ့နိုင်ပါ။ဒီမလေးကိုရုပ်ရှင်လိုက်ပြနေလို့ပါ။ကြည့်ကြည့်သူစားချမင်းမှာတခါလေးစားသွားစရာနဲ့ဖွားမြင့်မှုကလည်းဆေးရလိုက်ဝယ်ပြရသေးတယ်လာရဲ့ကျမတို့မိမတွေအိမ်ကိစ္စနည်းမြုပ်နေကယောက်ျားတွေနဲ့အတူတွဲပြီးအပြင်ထွက်ရန်စိတ်လက်ပေါ်ပါစွာပျော်ဝဲရှင်ဝဲသွားဖို့အတွက်မိရောက်နေတတ်တယ်ဤဒီကိုအပြစ်လို့ယူဆလည်တော့မတက်နိုင်ကိုကိုရဲ့ရုံးပိရဲ့မှာလှိုင်းတယောက်ထဲနဲ့အိမ်မနေရတာတိတ်ထိတ်ပဲမဲ့တယ်အိမ်ကအိမ်နဲ့မတူသလိုပဲကိုမလိုက်နိုင်ပေမဲ့ယောက်ျားတော်အိမ်မှာပဲနေစေချင်ဒီမှာမိမတို့ရဲ့တဘာဝ။လာရခေါလို့မမရတာကွာ။ပြီးတော့ကိုကိုအိမ်ဝင်ကြီးကြီးတို့ကဆွဲဆွဲထားလို့ပါ။လာရချမင်းတော်လည်းအိမ်ရောက်မှစားပါလားကိုကိုရဲ့။ဘာလဲ။လာရကိုကိုတို့အိမ်လိုဟိတ်ကောင်းကောင်းချက်မကျွေးလို့လား။မိမဟုတ်သည်။ကိုယောက်ျားကိုကိုယ်တိုင်ချက်တဲ့ဟင်းဦးမှညီရှိရှိစားစီခြင်းနဲ့။သို့တော့ကိုကိုကြိုက်တဲ့ကောင်းတို့ရာဟင်းလျာတွေကိုကျမကချက်ရမကျွေးနိုင်တာအမှန်ပါ။ဒီလိုလေကိုကိုတကူကောင်းမဆန်ပါဘူးလာရဲ့လိုင်စေတနာမရှိလို့မကြွေးရမဟုတ်ဘူးဆိုတော့ကိုကိုသိပါတယ်နောက်ကိုအိမ်မှာပြန်စားပါမယ်ကျမကိုညာတာတဲ့သဘောနဲ့ကိုကိုအိမ်မှာပဲထမင်းမှန်ပြန်စားပါတယ်
သူတော်လာကကုန်းကန်နီးလာတယ်။ကျမရဲ့လက်ရထမင်းဝိုင်းက၆တွေ့လာလေးဖြစ်ပါတယ်။ကျမတို့ကချစ်သူကိုအနာချပြီးတော့ချစ်စကားကိုမစုံနိုင်သောဘဝမျိုးဖြစ်နေပါတယ်။ကျမတို့ပြောသမျှကလည်းဆန်အကြောင်းစီအကြောင်းမလောင်းကအကြောင်းရှားပါးအကြောင်းချွေတာသုံးမှုအကြောင်းကိုကိုကလည်းမိချစ်နဲ့မိချစ်ဆန်မိချစ်ချင်းတိတ်ကုန်တာပဲမိချစ်တဘူးထမကိုကိုရဲ့အမလီကိုကိုရဲ့ထမင်းမကောင်ရဲ့လှိုင်ထဲကိုထည့်ပါသုံးလုံးပြစ်ပါနဲ့ဆန်တပြေရလေးချက်ကိုကိုရဲ့သွားတဲ့ဆေးကိုတပုတ်တံပေါ်နည်းနည်းလေးတင်လိုက်တိုက်လို့ရပါတယ်ကိုကိုရဲ့ပလဲသွားတဲ့ဆေးတော့ငါးချက်ပေးရတာဒီစကားတွေကိုပြောရရင်ကျမစိတ်မကောင်းပါမပြောဘဲနေမယ်လို့ကျမတရိပ်ထားတယ်သို့တော့ကျမပါဆက်ကိုဘယ်မြည်တော့မှမနက်ကစီးနေပါတည်းလှိုင်မှနေရတာသုံးမိန်ကစီးရတယ်လို့ပါပဲမိသားလည်းတေးရေးတက်နေတယ်ကိုကိုတော့လှုပ်တာမလုံးဝင်တော့ဘူးကိုကိုကရှေးစားလုံနဲ့အတီးပြောတဲ့အခါမှာကျမသည်နောင်နာတရားနဲ့ကိုကိုဘာလို့လို့မပြောတော့ပါလို့ဆုံးဖြတ်နေမိပြန်ပါတယ်။ကြီးစမ်းမအောင်ကိုကိုတမီးကတိတ်ထွားတာပဲ။ကြီးလာတော့ကိုကိုနဲ့ပို့တူတယ်နော်။တမီးမမီးတို့နဲ့လိုက်ခဲ့မှာမဟုတ်လား။တမီးလေးကဝဝကဲကဲချစ်စရာလေးဖြစ်နေပြီ။ဘာလို့လို့နဲ့တမီးလေးအသက်၃နှစ်ပြည့်တော့မယ်။ကျမတို့မှန်းရီလာခဲ့တဲ့အင်ဂျီရီတော်မှာတမီးနဲ့တိတ်မတော်ချင်း။တမီးကကျမတို့ကိုခစိမ့်စိမ့်ကြည့်တယ်။ကျမရဲ့အမေကိုသူကဖွားဖွားလို့မခေါ်ဘဲမမေကြီးလို့ခေါ်တယ်။ဒီမှာသမီးဖေဖေတို့နဲ့ရန်ကုန်လိုက်ခင်မှမဟုတ်လား။အရှုပ်တွေအင်ဂျီတွေအများကြီးဝယ်ပေးမယ်လေ။သမီးကကောင်းခါတယ်။မမိန်နဲ့ပဲနေမယ်လို့ပြောတယ်။ကြီးတော့ကလေးကိုခေါ်သွားပြီးနှစ်ယောက်လုံးလှုပ်သွားတော့ဘသူနဲ့ထားခင်မှာလဲ။ဒေါ်ကြီးကသမီးကိုခေါ်သွားမယ်ဆိုတဲ့အတွက်မချင်မနှက်နဲ့မေးပါရယ်။အိမ်မော်တယောက်ခေါ်ထားပါမယ်အထော်ရဲ့။အိမ်မော်ခေါ်တာလွယ်တယ်များမှတ်နေလား၏။ကြီးတို့ကိုရှိနေကိုပဲလောက်ပါစေ။ပြီးတော့ဒီကလေးလေးကိုအိမ်မောင်နဲ့ပြစ်ထားမှစိတ်မချနိုင်ပါဘူး။ကျမနဲ့ကိုကိုတယောက်မျက်နှာတယောက်ကြည့်တက်ပြင်းချမိရဲ့။ကျမတို့မှလည်းသမီးကိုမြင်ရရွှေ့မိဘချစ်ချင်းမြတ်တာနဲ့မခွဲနိုင်မခွာရဲ့ဖြစ်နေကခေါ်သွားချင်တော့လဲတကယ်တော့တော်ကြီးပြောသလိုလွယ်ကူတဲ့ကိစ္စမဟုတ်ပဲ။ကဲပါသမီးရဲ့မေမေတို့နဲ့မလိုက်ချင်လည်းနေဖះရောလိုက်ခဲ့အောင်ဖះအမေမေတို့ကိုလေဖះလိုက်ဖို့အောင်နော်။ကိုကိုနဲ့ကျမသမီးကိုတယောက်တစ်ဖက်လက်ဆွဲပြီးတော့ရွှေမော်ရောရှင်မြန်မာတို့တက်သွားပါတယ်။ကျမတို့အခုလိုတော့တယ်သမီးလေးကပျော်ရွှင်မြူးတူပြီးတော့ပြေးလွှားနေပါတယ်။ကျမသမီးလေးကိုကြည့်ပြီးတော့ငငယ်ရွယ်နုနယ်တဲ့ဘဝလေးကိုမိခင်ရှင်ထဲမှာမဆွမနှွက်ရှာပဲဖွားရည်တို့ရဲ့ပြုစုမှုအောက်မှာကြည်ပင်ခဲ့ရတာကိုတနာမဆုံးဖြစ်နေတယ်။ကိုကိုရဲ့လိုင်တို့အိမ်တော်ကြီးကဘယ်တော့မှများပြေးဆုံးပါလဲ။သမီးလေးရှိရတဲ့သမီးကိုအရင်ဆဲလက်လေးအဖြစ်မထားနိုင်ပဲအကြီးမားဆုံးချွင်းချက်ပဲနော်။ကျမတို့နှစ်ယောက်ကရှင်မြင့်တော်မှာရှိတဲ့ခရီးပင်အောက်မှာထန်လျက်သမီးလေးပြေးလွှားဆော့ကစားတာကိုကြင်နူးစွာငေးကြည့်နေမိပါတယ်။ကျမတို့နှစ်ယောက်လုံးခွင်သုံးရရှိပြီးတော့ပခိုးကိုလာလေခဲ့ကြတယ်။ချစ်စပွဲသမီးငယ်လေးကိုမြင်ရတော့သမီးလေးကိုခွဲမထားခြင်းပြန်ခေါ်သွားခြင်းနဲ့သို့တော့အချိန်နဲ့ဒေါ်ကြီးပြောတဲ့အတိုင်းမလွယ်လောက်သမီးလေးကမိဘနဲ့ခွဲနေတယ်ဆိုမဲ့ဖွားရည်ရဲ့ပြုစုမှုအောင်မှာချက်ချက်မြင့်မြင့်ကိုနေရပါတယ်။ကိုကိုရုံးနဲ့ဆွေနာမကတိလင်နာနေနေအောင်မယ်။ကိုကိုကနှစ်တည်တကားဆိုပါတယ်။ဟုတ်ပါတယ်လေ။ဇေယဝင်လမ်းပေးချက်တရတဲ့ကလေးတွေမအေးကချိန်ွယ်တစ်ဖက်ကရင်နဲ့ရှင်ထဲမှာနှုတ်တန်းလန်းတဲ့ကတိကောက်ဖြစ်နေရှာတဲ့ကလေးတွေနဲ့ဆိုင်တော့သမီးလေးကအများကြီးကံကောင်းပါတယ်။ကျမတို့ကသမီးကိုအလယ်မှာထားပြီးတော့ဖျားရှိမှဝတ်တော့ကသမီးဒီဖာနဲ့ဒီကလေးအဝမင်းအောင်ပေါင်းရပါစေကြောင်းဆုတောင်းမိတယ်။ရောက်ခါစားကစိမ့်နေတဲ့တိုင်းကျမတို့ပြန်ပြီးဆိုတော့သမီးလေးမျက်နှာမကောင်းရှာပါ။ကျမတို့အနိုင်နိုင်စိတ်တွေတင်းထွက်လာခဲ့ပြီးတော့ရထားပေါ်အရှောင်းမှာတော့မျက်ရည်လေးကျလာတယ်။မိမိကိုခွဲရေးကိုကိုနဲ့လက်ထပ်ရန်ပြန်ခဲ့စင်ကမူကျမမျက်ရည်မကျခဲ့ပါတကား။သမီးလေးနဲ့ခွဲရမှာမျက်ရည်လေးမစင်နိုင်မီကျမငိုဝဲဆင်ရတဲ့ဖြစ်ကိုရင်ဆိုင်ရတယ်။သမီးမသမီးတောင်းဝင်ကိုမယူနိုင်တာမလို့ကိုလိုချင်တဲ့သားလေးကိုမမွေးဝင်ပါကိုကိုပြောသလိုမိခင်စိတ်ခေါင်းပါသေးပဲဆိုဆိုကျမဘဝတွေကိုဒုက္ခတွေခံစားရအောင်လူသားတယောက်ကိုမဖိတ်ခေါ်ချင်ပါဒါကြောင့်လဲကျမမှာမိမတို့တဘာဝလဆင်မှန်ကန်အောင်ခရုဆိုင်နေပါတယ်ပြက်ကလေးမှာတတ်မှတ်ထားတဲ့ရက်ကိုရောက်ရင်ကျမရှင်နဲ့တတိတိတ်ရှိနေတယ်ချင်းနေကောင်းသားမှတလအနေနဲ့စိတ်အေးရပြန်တာပေါ်လို့ဟင်းချနိုင်တယ်ဈေးဘူးဈေးကားတွေအရင်မစားနဲ့လေနော်ကျမသဘောကိုရှင်းမိတဲ့မမေကမှားလိုက်တယ်။သို့တော့ကျမကမယုံမလွန်သွေးစည်းကိုတော့မမှန်တော့ဖြစ်တယ်။ပြီးတော့ကျမတို့ချင်းအိမ်ကအတော်ကြီးရဲ့လက်ဆွဲတော်အနှိမ့်တဲ့မျိုးသမီးကြီးကကျမကိုလှဆင်မမှန်တအိမ်မြင့်ပေးတယ်။
ဖြတ်ချမျိုးမဟုတ်ဘဲနဲ့ငရေမကြည့်နိုင်ကျွတင်ကာကွယ်ချင်တာဖြစ်တာကိုကျမယုံကြည်တယ်။သူတိုင်းအစင်းသင်းမဖြစ်သေး၍ကျမရက်တွက်မလာမသိ။နှစ်လတိုင်တိုင်ကျမမျှော်လင့်တဲ့ရက်ကိုလွန်ခဲ့တာကျမစိုးရိမ်လာတယ်။ကိုကိုမပြောဝံ့အနှိတ်တဲတော့ရွှေလာတဲ့တိုင်မနဲ့ရိုးရိုးထိန်တာပါအေးရဲ့ငါလုပ်ပေးပါမယ်အသာကလေးနှိမ့်လိုက်ရအောင်ပါ။ဟုတ်ပါမလားတော့ရွှေရဲ့တော့ကြာကလေးဖြစ်နေမှကျမမှာကလေးရှိမှလည်းကြောက်ကလေးဖြစ်နေမှဖြက်ပြရမှာကိုလည်းကြောက်တယ်။သို့တော့တော်ရှိပြောသလိုရိုးရိုးသွေးထိန်တာလည်းဖြစ်နိုင်ပါရဲ့။ကလေးဆွန်လည်းအေးညီစားတော့ပြမှာပေါ့။အခုကဘာမှဖြစ်ဘူးမဟုတ်လား။ဘာမှဖြစ်ပါဦးဒါပေမဲ့အေးပါကြီးငါစမ်းကြည့်လိုက်အောင်မယ်။စမ်းကြည့်နေချိန်အတွင်းမှာဆိုပေမဲ့ဘာကုန်းမှစမ်းသမရသေးတဲ့အချိန်ဖြစ်တယ်။တော်ရှိရသူ့ရဲ့ကျွမ်းကျင်သလိုနှိပ်ရပေးပါရဲ့။ကျမလည်းလားစင်အနှိတ်ခံနေကြဖြစ်တဲ့အတွက်မြည်သူများထူးထူးခြားခြားမဖြစ်တော့။သို့တော့ညနေအိမ်သာတက်ရမှာကျမစိတ်ထဲစနိုးစနောင်းဖြစ်ပြီးအရာတစ်ခုကျဆင်းသွားတာကိုထင်မိတယ်။ဒီနောက်တွင်တော့ကျမမှာနာကျင်ကိုက်ခဲကအိယာပေါ်သို့ပြေးလဲလိုက်ရတယ်။ထိုနေ့ကစနေနေ့ဖြစ်တဲ့အတွက်ကိုကိုအိမ်ပြန်နောက်ကြတယ်။ရောက်ရောက်ချင်းမျက်စိမျက်နှာပြက်နေတဲ့ကျမကိုကိုကိုကမေးတယ်။ခါရရကိုက်တယ်ကိုကိုပြီးတော့ကျမအကြောင်းဆုံးပြပြလိုက်တယ်။ကိုကိုမျက်နှာရဲရွေ့မဲသွားပါတယ်။ကျမကိုလည်းစားတော့ဝါတော့မတက်အကြည့်တွေကိုအန်ကျိတ်ပြီးတော့ကြည့်နေတယ်။လိုင်းမင်းတော်အသိဉာဏ်ခေါင်းပါပါလား။မင်းပေါင်းတဲ့နဲ့ပညာတွေကဘာတွေလဲ။မင်းမှာအတွေးခေါ်မရှိဘူးလား။ဒါမျိုးဆိုတာအစစ်မသိရင်တေးသွားတတ်တယ်။တေးသွားလည်းဘယ်သူမှသနာမမဟုတ်ဘူး။ပြီးတော့မင်းကကိုယ့်ရဲ့ရှင်သေးကိုကိုပြန်တက်ဖို့လုပ်တဲ့မင်းမယုံဖြစ်သွားပြီကွာသိရဲ့လား။ကျမကကိုကိုစကားကိုနားမခံသားတဲ့အတွက်နားနှစ်ဖက်ကိုပိတ်ကအော်လိုက်မိတယ်။ကိုကိုအဲ့လိုမပြောပါနဲ့။ကိုကိုဒီလိုမပြောနဲ့လိုက်မတက်ဘူးလိုက်မင်းမယုံမဟုတ်ဘူးအိုးလိုက်ဘာမှမသိဘူးကျမခေါင်းအုံးမှာမျက်နှာအပ်ပြီးတော့ရှိုက်ဝင်းကိုနေပါတယ်တကယ်တော့ကျမရင်ထဲဘလောင်းဆူနေပြီကျမတကယ်ပဲတရေတိဆရှင်သွေးကိုတက်မိပြီလားကျမလူသက်သမားလားကျမရဲ့ခေါင်းထဲမှာခြားခြားလဲအောင်မူးလာပါတယ်ခြေပြားလက်ပြားတွေချွေးစည်းတွေနဲ့အေးဆက်လာတယ်ကိုကိုရဲ့ပြပြတလဲခေါ်တဲ့နဲ့ခေါင်းကိုရက်ခတ်ပေးတဲ့နဲ့ချင်းအင်ကတော့ကြီးရဲ့အတန်ဒီဝူရောကကြလာပြီးတော့ကျမရဲ့မျက်လုံးတွေကလည်းပြဝေသွားပါတယ်။စေးစားတဲ့နီလန်းလည်းရှိတယ်တခြားနီလန်းရှိတယ်ဆရာတော်မှမှန်ဝယ်စားရမယ်စိုက်တာလို့ပေါ့ကျမဆရာမမကြီးရဲ့စကားကိုတိတ်ချနားထောင်မိတယ်ခင်မင်းနီးပညာရင်းနဲ့ဆွံတော့စိတ်ချရဲဆိုတဲ့အသည့်နဲ့မိသားစုစီမံကိန်းအရေးကိုလည်းရောက်ဆွေးနွေးမိတယ်စေးဘွားကတော်တော်ကုန်ပါလားရင်စေးဘွားတော့မှမှန်ဝယ်စားနေရမှာပေါ့နောက်တနေ့ကတော့အဆင်ပြေကျမပြင်မယ်ဟုတ်ကဲ့ကျမတိုင်မင်ကြည့်ပါရစေ။အေးအေး။ပြီးတော့နနစ်၃နှစ်ထက်တော့ပုံမနေအောင်တော့အသက်ကငယ်လေးရှိသေးတယ်မွေးရော။ဟုတ်ကဲ့ပါ။၃နှစ်လောက်ကလေးဝင်းနေရင်လည်းတော်သေးရပဲလို့တွေးပြီးတော့ကိုကိုနဲ့ပြန်တိုင်မင်ရတယ်။နောက်ဆုံးတော့လာစင်ဆေးဘူးကုန်ကြမဲ့ဈေးကပထမနီးကိုပဲပြီးတော့ဒုတိယနီးကိုရွေးချယ်မိပါရယ်။အစစ်မသိလင်သင်ရင်ကိစ္စဖြစ်တတ်တယ်လို့ပြောတန်ကြဘူးတော့ကြောက်ရွံ့နေမှန်းသိတော့လေ။မွေးရမဲ့ကျွေးရမဲ့တန်းကုန်ကြစေနှုံဒုက္ခဒုက္ခတို့တွေ့ရင်တော့ကယ်ဆယ်ကိုပဲရင်ဆိုင်တော့မယ်လို့စိတ်နှလုံးကိုထုံထုံချလိုက်တယ်။ကျမလိုလူသားတွေအများကြီးပါဘုံမျိုးသမီးစေုံရဲ့ခွဲစိတ်ခံရှိမှမျိုးသမီးကြီးငယ်တွေကမျိုးသမီးသားသမီးနဲ့ပါစေကြောင်းတဘာဝကိုတားဆီးဖို့စုံဆိုင်နေပါတယ်။တစ်ဖက်မှာလည်းလူပြည့်ကိုလူသားတစ်ကလေးတွေမွေးဖွားပေးဖို့တရီများစွာတည်ဆောင်လျက်ဝန်လာမစဲတဲတဲတစ်ဖက်ကရာခဲလာစွာသောလူအဖြစ်ကိုတားမြစ်ပိတ်ပင်ကငါဝမ်းပူစာမနေသူတို့ကတဖွဲ့တကယ်တော့ကျမတို့ဒီပင်အခုအချိန်ဝဲတားကောင်တယောက်ကိုထက်လောင်းမွေးဖွားမဲ့အရွယ်ဖြစ်ပါတယ်သူတန်အောင်ကျမရဲ့ဘဝကခိုင်ခိုင်မာမာရပ်တည်နိုင်မှုအတွက်လူသားတဦးရဲ့ဘဝကိုအစာပြုတ်ကမပေးနိုင်သေးပါလေညီမကလေးပဲနှစ်ယောက်ရှိလဲကျမဘေးကမိမတဦးကမိလာပါတယ်တယောက်တည်းရှိပါတယ်ရှင့်အိုးမွေးပါတော့လေတို့မှာခုနှစ်ယောက်တောင်ရှိတာမတက်နိုင်ဘူးလားတယောက်ထဲမလို့ပဲအတော်ကြီးကိုခစ်ကြီးကမွေးရတာထက်လေကျွေးရတာပိုခက်နေတယ်လွယ်တာမဟုတ်ဘူးတစ်ဖက်ကမျိုးသမီးကလည်းဝင်ပြောတယ်အေးလေဟုတ်တာပဲတချို့ကလင်ရောမရောအလုံးလို့တာကိုကွေးမရှိလို့မမွေးနိုင်ဘူးလင်ရောမရောအလုံးမလုံးလို့ကလည်းမဖြစ်ဘူးလေအတော်ကြီးတယောက်လုံးမှစားလို့မှဖြစ်တာတယောက်လို့စားနေရဟုတ်ပါဟုတ်ပါအမျိုးသမီးတွေကိုတဦးစီအလဲကျခေါ်သွားတယ်ကျမကလည်းဒုတိယကြိမ်စီကံနေတော့ဝင်ရပြန်တယ်။ရခင်တခါသမီးကိုမွေးခဲ့စဉ်ကထိုစဉ်ကဝမ်းကနေကျွတ်တော့သမီးငယ်ရဲ့ငိုတန်းနဲ့အတူကျမဘဝအတွက်ဘဝင်းအေးစရာအားတက်စရာဖြစ်ခဲ့ပါရဲ့
။ဝေကန်နေရရှင်လန်းအားရစွာထွက်လာခဲ့ပါရယ်။အခုမှကျမရဲ့နှလုံးသားကထိုင်းမိုင်းလေးလံနေပါရယ်။ကိုကိုရဲ့စုလို့လေအလိုက်တို့ငွေစုအောင်နော်။သုံးနှစ်ဆိုရင်အတော်စုမိမှာ။အဲ့တော့မှကိုကိုအတွက်သားလေးမွေးပေးမယ်။ကလေးမွေးတာပဲကွာ။ပတ်စံရှိမှမွေးရမယ်ဆို။လက်လုံးလက်စားရရလေ။ဘယ်လိုလုပ်မလဲပြော။စင်းရဲသားတွေဘယ်လိုလုပ်မလဲ။စင်းရဲလေမွေးလေပဲ။လိုင်းတို့လိုပတ်စံပေးပြီးတော့တားရစီရမယ်မသိဘူးလေ။ဟုတ်တော့လဲဟုတ်ပါရဲ့။ဒါပေမဲ့လည်းလေကျမစိတ်မောစွာနဲ့ကိုကိုရှင်ခွန်ကိုဝေမိနေလိုက်ပါရဲ့။ဘဝကိုရှင်ဆိုင်မှုကျမသက်တည်နေနေရလား။ဘဝကကျမကိုသက်တည်နေစေရလား။မသိတတ်တော့ပါဘူး။ကျမလိုပဲသက်တည်နေတဲ့အမျိုးသမီးတွေကတော့ထူးနဲ့ထီးပါပဲ။မင်းသမီးများများမွေးရမှာသက်တည်နေကြတယ်။အစားစင်းရဲတံကိုရှင်ဆိုင်ဖို့အတွက်သက်တည်နေကြတယ်။အဝတ်စင်းရဲတံကိုရှင်ဆိုင်ဖို့သက်တည်နေတယ်။တို့ဖြင့်တစ်ဖက်မှာတတိကိုလွဲသုံးစားလုပ်မိတယ်။ပျက်စီးခြင်းကိုလည်းရှင်ဆိုင်ဝင်တဲ့တတိတို့တို့ကိုရုံးမှာရုတ်တရက်မြင်လိုက်ရတော့ကျမအံ့ဩသွားတယ်။တို့တို့ကကျမစပွဲစီကိုတနက်မမတ်ကိုရှောက်လာတယ်။တို့တို့လှူအားပေးလို့ဒီနေ့ပဲအလုပ်ဝင်ရတယ်။မမများမှားလိုက်တယ်လေ။လှောက်အောင်တွားတွေ့လိုက်ပါတဲ့။အခုလာထွက်တဲ့သူ့ရဲ့ဆောင်းလေးကိုလည်းပေးလိုက်တယ်။ဟုတ်လားတို့တို့ဘယ်ခန်းမှာလဲ။ဟိုဘခန်းမှာမလိုက်ပါလုံးလုံးနဲ့တူတူတောင်ဖွဲရပြီအလုဆဝင်ပြီဆိုတော့သူ့ရဲ့ဘဝခြေလန်းစပြီပေါ့ကျမတို့မှာဘဝရဲ့အခက်ခဲအကွေကောက်တွေကိုကြုံနေတဲ့လောက်ကြုံခဲ့ရပြီဖြစ်တဲ့အတွက်အာမန်တဲ့နဲ့ဝင်လာတဲ့တူတူတို့လိုမျိုးပြုံးပြစ်လန်းဆန်းခြင်းတော့မရှိတော့ပါလေလူဘဝမှာနေရတဲ့ကိုပင်အထိတ်ပဲမရှိလို့ယူဆလာပါတယ်လိုင်းဒီကမလေးနဲ့ခင်လို့လားတူတူထွက်သွားရင်အနည်းမှရှိတဲ့ဆွေဆွေမြင့်ကကျမကိုလှမ်းမိတယ်ဆက်ဆွတ်တတ်သောလူသားတွေမှာနေရတဲ့အတွက်စိတ်လဲသိမရှိတော့ဘူး။လိုင်းတို့ဖောရာဆောင်မှာအတူနေခဲ့ကြတာပါ။ဘာဖြစ်လို့လဲ။အော်ဦးတန်းလွင်အလုံးသွေးပေးတယ်ပြောလို့လေ။အဲ့တရင်ကလည်းမြန်လာကြည်လား။ဒီနေ့မှအလုံးဝင်နေ။ကျမဆွေဆွေမြင့်ရဲ့စကားကိုဘဝင်မကြနိုင်ပါ။ဦးတန်းလွင်ဆိုသူကရုံနေမင်းကလေးနဲ့ပတ်သက်ပြီးတော့နာမည်ပြည့်ရှိသူတစ်ယောက်ဖြစ်ပါတယ်။သို့တော့တူတူမှာဇက်ဇက်ကျဲမဟုတ်ဘဲနဲ့မဟုတ်မခံမင်းကလေးတစ်ယောက်ဖြစ်ကြောင်းသိထားတဲ့အတွက်အနှင်းငယ်တော့စိတ်အေးရပါတယ်။နီနီလာတယ်လီဖုန်းလာတယ်ကိုကိုဆရာပဲဖြစ်မယ်လို့အတက်သေးတယ်ဒီနေ့အိမ်ပြန်တော့ကြမယ်ထမင်းစားမဆောင်နဲ့တော့လို့ပြောမလားလို့ထစ်ထစ်ထစ်နဲ့နားထောင်လိုက်ရတယ်ဖွားမြအတော်နေမကောင်းရက်လိုင်းကိုကိုသွားလာအောင်မယ်ဒီနေ့အိမ်ပြန်မလာဘူးနော်ဟိုဟုတ်လားလိုင်းရောလာခဲ့ရမလားနေမစီလိုင်းအိမ်မှာလူမရှိပဲနေမယ်အရေးကြီးရင်ကိုကိုဖုန်းဆက်မယ်ကျမတွေ့ဝေလေးလံသောစိတ်နဲ့အိမ်ကိုပြန်လာခဲ့တယ်ထုံညာအိမ်မပြောပါကျမတယောက်တည်းမြမတဲ့ရဲ့ဝတ္ထုကိုဖတ်နေလိုက်တယ်။တည်ရဲ့ဝတ္ထုထဲမှာကျမတို့ဘောရာဆောင်မှာနေတဲ့မိန်းကလေးတသက်ရဲ့ဘဝထွေထွေတည်ဥဖော်ထားတယ်။သူကဇလန်းဆက်ကွက်နဲ့ကလောင်စွမ်းထက်ခြေသထားတော့လေ။ကျမရဲ့မျက်စိထဲမှာဘယ်ဇက်ကောင်အဖြစ်ဘသူဖြစ်မလဲလို့အစားထိုးကြည့်နေမိတယ်။ဘဝမှာအောင်မြင်မှုတရဖူကိုစားမှုအတွက်ကြွေးကြော်ခဲ့တော့လည်းပန်းနိုင်မရောမီနောက်ဆုတ်ထွက်ပြေးရတဲ့မိန်းကလေးတယောက်ဘဝမှာပျော်ရွှင်မှုကိုရှာ၍နေခြင်းတလို့နေခဲ့သည့်တိုင်နောက်ကံရတောင်တရွေဘဝကိုအနံ့ယူတတ်တဲ့မိန်းကလေးတယောက်ချွတ်တဲ့သောဘဝနဲ့ရာနီလန်ကိုဖြည့်ဆွမ်းပြီးတော့ကြိုးစားရင်းဘဝဆုံးခဲ့ရတဲ့မိန်းကလေးတယောက်ချမ်းမြေ့တရားတဲ့အိမ်တော်ကိုဖန်တီးတိဆောက်လိုက်မှအားခဲ့ပြီးမှချင်းသမျှအလွယ်ရှိမှန်းပြပြခဲ့ရတဲ့မိန်းကလေးတယောက်သူ့ရဲ့ဇက်ကောင်ဆိုင်နဲ့အညီကျမတယောက်ပြီးတယောက်ပုံဖော်ကြည့်တယ်။သူကတော့ထွထွေသူကတော့ကြည့်မေဦးသူကတော့တည်ရနေ ဒါကတော့ငါပဲမြမတဲ့ဟာသူ့ကိုသူတော့စီးဆရာမတရားအနေနဲ့ထိန်ချန်ထားခဲ့ပါတယ်။တကယ်တော့သူကဘဝမှာကိုဖြစ်ချင်တာကိုကောင်းဆုံးဖြစ်ဖို့အတွက်ကြိုးစားနိုင်တဲ့ကံတရားကလည်းဖိမကူညီတဲ့ကံကောင်းတဲ့မိန်းကလေးတယောက်မဟုတ်ပါလား။အိယာဝင်ညာနဲ့သွားတဲ့အတွက်နောက်နေ့နေမြမကျမအိယာနိုးတယ်။ကျမတယောက်ထဲမလို့ထမင်းဘူးကိုဖြစ်တယ်လို့ပြဆင်ပြီးရုံးကိုထွက်ခဲ့တယ်။ရဲအောင်လည်းကျမနောက်စပွဲကနေကလေးငါရမအေးရရဲ့ရှုံးမဲ့နေတဲ့မျက်နှာနဲ့ညင်ညူတန်တွေကိုကြားရတယ်။သူရဲ့ညင်ညူတန်တွေကိုကြားရပါများလို့ရှုံးနေပါပြီ။ကျမတို့ကလည်းသူရဲ့ဒုက္ခကိုကြားရလုံးလို့ကိုယ့်ရဲ့ဒုက္ခတော်မှမိသွားတတ်တယ်။စက်ပြာကောင်းမှခေါင်းပေါင်းဖြူတယ်တဲ့။ငါတို့စက်ပြာမကောင်းလို့လင်မယားရံဖြစ်ရပြီ။ဘာဆိုင်လို့လဲမအေးရဲ့။ပြောလိုက်မှပြအစမ်း။ပြည်သူဆိုင်ကစက်ပြာဝယ်မရလို့အပြင်ကနေတထောက်ချက်ချက်တန်ဝယ်သုံးကြည့်တာ။အတိုင်လည်းမခံဘူးအင်ကြီးတထဲတုံးမဲ။ပြီးတော့အင်ဂျင်မဖြူလို့ယောက်ျားကလည်းစူတယ်လေရုံးယောက်တာနဲ့မအေးရင်ညီးတန်ကိုကြားရတယ်ကျမတို့အိမ်နောက်တဲ့အမျိုးသမီးတွေကရှင်းနေစီအကြောင်းဆန့်အကြောင်း
လိပ်ပြာအကြောင်းစပြာအကြောင်းညှဉ်းညူဆွေးနွေးနေကြသည်မှာနေစဉ်လို့ဖြစ်နေပါတယ်။ဒီထဲမှာကတော့မအေးရအကဲဆုံးကျမတို့ထဲမှာသူကကလေးအများဆုံးလာကအနည်းဆုံးလည်းဖြစ်ရှာပါတယ်။ဒီလာထဲမှာနမုတ်ဝယ်ရတာ90ကျော်သွားပြီ။ဒုတိယကျင်းညှဉ်းညူတန်းရှင်နဲ့စီရလည်းနှစ်ကလည်းနဲ့ရတယ်ဝယ်ရအောင်မဲ့ဒုက္ခပဲတော်ပါတော့မအေးရဲ့ဇနဲ့သူတွေရလည်းလေအတူတူပါပဲမအေးညီးတန်ကြရနဲ့အလုံးလောက်ရတော့စိတ်မဖြောင်းတော့ဘူးပြောတာပြောရတယ်ကျမကတခါပြည်သူဆိုင်ကနေ secret ထုတ်ပေးတယ်လင်မယားရံဖြစ်တာကိုသတိရမိသေးတယ်တကယ်တော့ရုပ်တရက်တွင်ဘာမှမဆိုင်ထိုနေ့က secret တပူရပြီးပြန်အောင်ဆိုင်ရင်စပွဲပေါ်တင်လာတယ်နောက်နေ့ယူကြည့်တော့ဘူးကဖောက်ပြီးနေပြီ secret ဘူးကိုကိုဖောက်လိုက်သလားဒုက္ခပါပဲကိုကကျမကိုနားမလဲတယ်လို့ကြည့်တယ်။နိုင်ရလဲကွာ။ secret ဘူးဖောက်တာမှားလို့လား။နိုင်ကိုယ်တိုင်ဖောက်ပေးမယ်လို့စဉ်းစားထားလို့လား။နောက်မနေစမ်းပါနဲ့ကိုကို။ပြန်ရောင်းစားမလို့ထားတာကိုအလကားဖောက်ပြစ်တယ်။ဟောဗျာ။ဆန်ရတောက်ရအောင်ပေးတာမဟုတ်ဘူးလား။ဟောဒီအချိန်ထိကိုကိုမျက်နှာမပြတ်သေးပါ။အိုးသိရတယ်ကိုကိုရဲ့။မလူလာရီပြန်အောင်ပြီးတော့လူလာရီဝယ်တဲ့အခါမှာလေကိုကိုဟာလေဘာမှအလိုက်ကန်းစိုးမသိဘူး။ကိုကိုမျက်နှာထောက်တဲ့တဲ့ကြည့်သွားတယ် secret လေးတစ်ခုနဲ့အလိုက်မသိဘူးလို့ပြောပြီးတော့လှိုင်ကလှိုင်ပြန်ရောက်လို့ရမယ့်တံမိုးကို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 ဝယ်ပေးပါမယ်ချိန်နဲ့ပါတော့တကယ်တော့ယောက်ျားတွေကသူတို့ကိုနေရာတကာကန့်ကွက်ချုပ်ချယ်ရလဲမကြိုက်မှန်းကျမတို့နားလဲပါတယ်အထူးသဖြင့်ငွေရေးချေးအစားအသောက်ဆိုပါတော့သူနဲ့ကျမတို့ရဲ့ပြည်သူဆိုင်တစ်ခေါက်ရောက်ပြီးတော့ဘဲပစ္စည်းကိုရှောင်းပြီးဘာတွေကိုဝယ်တယ်လဲကာမိနေရာကိုတွက်ချက်နေပြီးတော့ဇန်နာတွေကိုလည်းမိသွားတတ်ပါတယ်ကျမတို့ချစ်သူဘဝကျမအလူတန်းသူမဟုတ်မင်္ဂလာဆောင်နဲ့ကန်းလိုက်တဲ့ secret လေးတွေကိုတရုတ်တေးသိမ်းပြီးတော့ကိုကုံနဲ့တွေ့ရင်ကိုကိုဘိုးလို့အမှတ်တရပေးတတ်တယ်။အခုတော့ကိုရိုင်းစီတက်တက်တာနဲ့ဝယ်ရမလား secret ကိုပဲမတရာတော့ပါလား။ဂျန်နဲ့လိုက်ရင်လိုက်ကောင်မလေးတူတူမနေရရုပ်ရှင်ရောအောက်မှာဥတန်းလွန်နဲ့တွေ့လိုက်တယ်ကွ။အတွင်းနဲ့ချန်နေတဲ့ကျမကိုဝတ်ထုစာအုပ်တအုပ်ကိုလက်ကကင်ထားတဲ့ဆွဆွမြေကလှမ်းပြောတယ်ကျမသူ့ကိုမြည်သူမြပြန်လဲချေးပါရင်အာမရှိဒီတခါဆောင်းသွားမှတို့တို့သတိပေးမယ်လို့မှတ်ထားလိုက်ပါတယ်ကိုကိုထံကတယ်လီဖုန်းကိုတစ်နေ့လုံးမျှော်တော့တယ်တခါမှမလားကျမတယောက်တည်းအိမ်ကိုပြန်ခဲ့ရတယ်ကိုကိုဒီနေ့မှပြန်လာပါဦးမလားလို့တွေးကအားငယ်နေတယ်နှစ်ယောက်ပေါင်းစည်းထားတဲ့အိမ်တော်မှာတယောက်လစ်လာနေလျင်မြည်သူမြအထိတ်ပဲမရှိသို့တော့ကိုကိုပြန်ရောက်နေပါပြီဟောကိုကိုဖွာမြင့်တက်တာသွားပြီလားတက်တော့တက်တာပါတယ်အချင်းတွေကတိတ်မကောင်းအသက်ကလည်းကြီးပြီလေကိုကိုကိုကြည့်ရတာလဲပင်မလာပေါ်ရှာတယ်မျက်တွင်းကျလျက်ချောင်းသွားတယ်ကျမကိုကိုကိုတရွတ်တရနဲ့အင်းချီပဲလဲလဲပေးတယ်လာရောတယောက်ထဲပြင်းနေပြီလားကိုကိုကကျမနှဖူးပြင်ကိုထွေးမိတယ်ပြင်းတော့မပြင်းပါဘူးတိတ်အားငယ်တာပဲကိုကိုအိမ်မှာထမင်းမဆိုင်လိုက်ဈေးဘူးမတက်တာဟုတ်လားယကျမကိုကိုမျက်နှာကိုဖြတ်ကနေလှမ်းကြည့်မိတယ်အော်ကိုကိုကဘာလို့ဆွလို့ရလဲ။အော်လိုက်မှာတနေ့တနေ့ဈေးဘုံမလောက်လို့စီမရှိလို့ဆံမရှိလို့နဲ့ညင်းညင်းနေတာတနာလို့ပါ။ကိုကိုတယောက်စာများတောင်းဝန်ပေါ့သွားရင်လိုင်တက်တာသွားမလို့။ကိုကိုကိုကြည်ရတဲ့မှာနောက်တလို့အတိပြောတယ်လို့နဲ့မလို့ကျမမကျေနပ်လာပါ။ကိုကိုရဲ့အိမ်ဆိုတာညင်းညူတဲ့နေရောကြားရစမြဲပေါ့။ကိုကိုကအနာမခံတာဘူးလား။လိုက်မှာတော့ရှင်နေရှိတာကိုကိုကိုမပြောရရင်ဘသူ့ကိုသွားပြောရမှာလဲ။ဟုတ်ပါတယ်လေ။ကိုကအလကားနောက်တာပါခဲခဲထမင်းစမယ်ပိုင်းချက်လေငခုပေါက်လေးတွေချင်းရစ်ချက်တယ်ကိုကိုအယိုးမဆူအောင်ထွင်ပေးပါမယ်ငါးဟင်းချက်တိုင်းငါးမစားတတ်တဲ့ကိုကိုကိုအယိုးထွင်ပေးရမယ်အယိုးမပါတဲ့ဟင်းကိုကျမမလန်းနိုင်၍အယိုးထွင်ရတဲ့အလုပ်ကိုတော့ကျမရှောင်ရင်ဖြစ်ချေကိုကိုကတော့ထုံးစံအတိုင်းထမင်းစမွန်ချေကိုကိုကိုကြည့်ရတာလဲငေးငေးငိုင်ငိုင်နဲ့မလို့အာမရလားဖွားမြင့်နေမကောင်းတဲ့အတွက်ကိုကိုစိတ်မကောင်းဖြစ်နေဟန်တူပါတယ်။မြေပြင်ထဲမှာလည်းဖွားမြင့်ကကိုကိုအချစ်ဆုံးလေ။ကိုကိုလမောင်ကိုခေါင်းအိပ်တီတိုင်းကျမအိပ်မပြော။မိုးလင်းကန်နေမိခနဲ့အိပ်ပြောသွားတော့ကျမကိုကိုကိုကနှစ်ဖူးအသားရနမ်းပြီးတော့နှိုးပါတယ်။ లై ရုံးတော့ကြတော့မယ်။အိုးဟုတ်ပါရဲ့ကိုကိုရဲ့။ဟမ်ကိုကိုတော့ရေချိုးပြီးနေပြီ။ကျမအိပ်ရာကနေလှူလဲထားတယ်။ရှစ်နာရီထိုးတော့မယ်။ကိုကိုရဲ့ဒီနေ့လှိုင်းလုံးနှစ်ယောက်လုံးရုံးလိုက်ကြအောင်စိတ်လက်ပေါ့ပါနဲ့ရုပ်ရှင်သွားကြည့်မယ်လေ။ကျမရုပ်တရက်အတွေးပေါက်ပြီးတော့ကိုကိုလေဝင်းကိုဖက်ပြီးပြောလိုက်တယ်။ညကလေးကကိုကိုပြောမလို့လား။ဖွားမြင့်အသေးအတန်ဖြစ်နေရောမလို့။ဖေကအိမ်မှာတပတ်လောက်လာနေပြီပါတဲ့။လ
lao chào mẹ tên nè lo, bia nga ra. Tima lam yao pi shop bi yo pi liza pi lai jay. Tony wa kuku ye, lạnh quân lo bari. Lạnh diao chen woman in nè no. Kuku a tima go tiga pi mi pi lai bari. Mungu wao, lạnh bi rwa ngô bulu le. Taka taka, lạnh ting ngô ni ao kuku ti bari. Tima always ao kamangaran lega shon lo chuke lai jay. Kuku a tima o yo shi yao lai bure.怎么说的追回来了你的如果照片我们也是的送这边嘛熊猫这开来吧嘞。哥哥们是为了哎妈你要的妈你都妈这边没事了怎么都跑来了小家的要哎妈们是来着哥哥飘的路很是不啊地大大小大嘞这要车皮的路下来打来爸爸嘞。第六次了路里啊哎那边路走开小家拉路追没变嘞。这个人能不能要老家这么大这么有着皮身的也大不好了。路里啊你能不能问你老家这样谁都没断来没有了。怎么让你太内些乖乖等着你路里没生产喜欢的。也许现在想一遍过你在家里的不能喜欢的。谁都有妈妈喜欢都得对于印度人的都苏丹不丹的长你啊的。你们要我这些在想皮着的隔离的有两毛没上。想家有晒得咋嘞？要看啥？铁路人是怎样啦？什么皮包没拉路？阿没开呀嘞？都说你都个嘛，周卡没背着，都说别的男的都说吃饱啥的也打皮刀，咋着？怎么拿来拉嘞？一这都说你都没有晒咋嘞？你们好，保温镇我有晒月，够别的男的都说这这皮先咋的嘛？而且转拉路你太阳晒过这么大皮包里没？怎么这要车包给要小嘴比较一没表来心里想新的表格到一到一没来哥哥表的龙我若没我表吧画面送没来要连查来的人撇地站一切的人都撇没得人这了风了高真的受管没来来拉开没哥哥哥哥啊你真好办的怎么我是走下来一马路着送来偏偏没水水没有来送人家要你来这样姑姑呢的我就试试看的时候没有这么有来追来的。陪这样送哪来姑姑你好喂那你年龄啊哪一老是用不来的。那样你妈妈送哪来成的啊怎么姑姑呢是个表女生姑姑比较冷口了怎么你要一片脑打来的。帮冲打了吃吃了你妈妈好的哦。陪陪陪阿对我给少试试一下妈妈。帮记得替妈你用不好给。怎么那姑姑啊偏路飘来没的姑姑陪啊是飘的。比如妹妹给啥没弄破给啥来外面的姑姑里面。我哭妹妹送路寄来着妹妹是忙为的别阿妈妈是有。陪陪啊姑姑寄来飘来着。怎么一直播真好人为的唱别为的地下来没的。陪是我们嘞陪陈亚个催为到哪的来妈妈的啊。怎么哭妈的嘞姑姑里面飘。怎么如应该让我那场臭逼的给扫着那楼地下里没路怎么成呢啊哭了自己都杀个哭嘛都地下的路数个是数你娃的。哎因为我真的身边的卡片是没路陪陪我表皮他娃。啊哭完了真的真来的了下辈娃没。真的找完他娃。哥哥啊怎么我们这边的变表来吧的怎么现在嘛肉拿着了娃呗虽没有阿龙啊怎么如你要过这个看见了王子你的我的唱的是高有高的那么低一面三大问表了怎么不必要拿这么的这门口里啊怎么不龙比梦子拿这么比梦不你都撇着一次把我都能比要那么多那唱的是他的是我自己都是来上海没住啊这么皮皮自己都是让一定会有哥哥来这样的生涯给他吧画面啊自己飘飘飞来着，但差一哪里嘞？地早嘞，成了了看没了哇！啊，苦嘞，因偏一来，哎，我那长偏要麻烦。哥哥嘞，周考看没得差嘛？下面那把呢？老公，哎呦，陪陪来用不？都闹弄，修正嘞，修来吧。怎么嘞？现在爸妈们身上边嘞，表情啊，各大表为差哪个嘞？现在也来拿纸嘞，玩嘞玩嘞，写嘞写的。怎么现在嘛？老高，俺住楼子楼外没修一小辈出辈来怎么的？因别样的，高安转，你那阿辈了，阿爸这样我没的，
ဒီတိုင်းဆိုရင်ကျမတို့အိမ်တော်လေးဆက်လက်ရက်တီကိုခက်ခဲသွားပါပြီ။ကျမတို့မှာစူဆောင်းထားတဲ့ငွေရလည်းတပြားတစ်ချက်မှမရှိ။တလားတလားအလင့်မရောက်မနေကျူးစားပြီးနေခဲ့ရတယ်။အိမ်သုံးစရိတ်မလောက်တိုင်းသမီးလေးစီတစုံတစ်ခုဝယ်ဖို့ကြံတိုင်းချာရီချာရီရောင်းခဲ့ရတဲ့ရွှေတိုရွှေစာလေးတွေကလည်းကုန်တလောက်ရှိနေပါပြီ။ကျမတို့အိမ်တော်တက်တန်းတစ်လျှောက်အပျော်ကြီးပျော်ရွှေစိတ်အေးချမ်းသာနေခဲ့ရတဲ့ချက်ပူပန်ရခြင်းငိုကြွေးရခြင်းဆင်းရဲရခြင်းကပိုကင်းနေတယ်။ကျမတို့နှစ်ဦးတယောက်ပေါ်တယောက်ချစ်ကြတယ်။ဘောချုံနေခဲ့၍အပြင်းထူထက်တဲ့ကိုကိုတီပဲ။နောက်ပိုင်းမှာကျမအလိုကိုလိုက်၍အိမ်တွင်အဆင်ပြေအောင်ကြိုးစားခဲ့သည်ကိုလည်းကျမသိဖြစ်ပါတယ်။သူတိုင်းပြပြဆုံးတဲ့အိမ်တော်တစ်ခုဖြစ်ကရောက်မလာခဲ့။လိုက်လေဝေးလေဖြစ်ပါတယ်။အခုတော့ကျမလက်မြောက်ရှုံးပေးခြင်းမီးပြဿနာရဲ့အရှင်းမြစ်ကိုမရှာဖွေခြင်းတော့ပြဿနာကိုရှောင်ပြေးခြင်းနဲ့ဘယ်ဟုပြရပါ။အတုပါကိစ္စပြီးသွားသေးတဲ့အချိန်ကိုကိုအိမ်ပြန်မလာသေးပါ။ရှုံးကိုမကြာခဏဖုန်းဆက်တယ်။ကျမအတုပါခြားတဲ့နေရာလွယ်လို့ကိုကိုတို့အိမ်ကိုနောက်ထပ်မသွားဖြစ်ပါ။ကိုကိုပြန်လာတော့သောက်နေတယ်။ဒီအတွင်းကျမစိတ်ကူးရပြီဂျီမေဦးနဲ့ဆက်သွင်းမိတယ်။လမ်းများသောဂျီမေဦးနဲ့ဖုန်းနဲ့အတန်တန်ချင်းပြီးမှသူ့ကိုတွားတွေ့တယ်။တွားတွေ့ရဆိုတော့လေဂျီမေဦးကကျမရုံးကိုကားနဲ့လာကြပါတယ်။ကားကိုချင်းလေစွာမောင်းနှင်နေတဲ့ဂျီမေဦးရဲ့လက်ကလေးတွေကဖြူဖွေးနှုတ်နေစေ။ကျမနဲ့ဂျီမေဦးလက်သေးအလှပြန်၍ထားခဲ့ဘူးတယ်။ကျမလက်သေးတွေကပူရွှေရှည်တော့လက်သေးရှည်ထားပြီးပူလာတယ်။လက်သေးဆေးဆူရမှာတော့ဂျီမေဦးကအသားဖြူသူမလို့ဘာယောင်ဆူဆူပူလှနေတယ်။ကျမကကနုကမာယောင်ဆေးဆူထားသောဂျီမေဦးလက်သေးလေးတွေကိုကြည့်ပြီးလက်သေးထုံးတိဖြစ်နေတဲ့ကျမလက်သေးတွေကိုဝှက်ထားမိတယ်။မေဦးကလည်းနေနိုင်လိုက်တာ။လှန့်စီတစ်ခေါက်မှမလာဘူး။ဟဲကိုကအိမ်တော်ရှင်မကောင်းတယောက်ဖြစ်အောင်ကြိုးစားနေရလေလေ။အကိုကြီးကဘာမဆိုကိုရိုင်းလုပ်ပေးမှကြိုက်တာကွာ။ကိုအခုလုံးမလုပ်တော့ဘူးလေ။သူရဲ့ဝေယဝစ္စာပဲလုပ်နေရတယ်။အကိုကြီးမရှိတဲ့အခါလေလေပတ်တယ်ဆိုပါတော့မင်းစီဖုန်းဆက်မရှိတာများတယ်ကိုကဖေးကစားတက်နေပြီဒီလိုပဲဖြစ်ရမယ်လေဂျီမေဦးကကားကိုအင်အားလန်းနဲ့ညင်သာစွာကွေ့လိုက်တယ်ဂျီမေဦးတို့အိမ်ကခင်မီစံပြလာသည်ကမဟုတ်သို့တော့ခြံကျဲကျဲနဲ့တက်တက်ရရှိပါတယ်ခြံထဲမှာငူပန်းပင်ကြီးတွေရှိတယ်အရေးကောင်းတယ်ဂျီမေဦးကကျမအတွက်သူကိုယ်တိုင်ဖုတ်ထားတယ်ဆိုတော့ကိမုံနဲ့ Nescafe ကိုတိုက်ကြွေးပါရယ်အေးစစ်စစ်နော်ကိုပီယန်တို့တီးပြမယ်ကျမကခေါင်းညှိလိုက်တယ်ဂျီမေဘွားကိုအားကြရတော့မဟုတ်သူ့ကိုချစ်ပြီးတော့ဂျင်းနဲ့နှစ်သိမ့်မိတာကအမှန်လောကမှာပြည့်စုံတယ်ဆိုတာရီအေးချမ်းပျော်ရွှင်တာရီရှိနေပါသေးလားလို့သဘောပေါက်ရတယ်ဒီတော့လေလူဘဝကနေချင်းစရာကောင်းတဲ့သူတွေအတွက်ကောင်းပြီးတော့မကောင်းတဲ့သူတွေအတွက်မကောင်းဘူးလို့ဆိုရမည်ဘလို့မှနေဖို့မကောင်းလို့တဖက်သက်ပြောရတော့မဖြစ်ဟေးဘာလို့တွေးနေရလဲကွာယူချစ်ရဲ့ရှိရှိအင်းအမည်တခြင်းကိုစိုက်တယ်မဟုတ်လားကိုတီးပြမယ်လေဂျီမေဦးကဒါလေးတွေချစ်စရာကောင်းတယ်ခင်မင်သူနဲ့ပတ်သက်လာရင်လေသူဘာမဆိုတတိယတက်တယ်မေဦးစမရှုပ်တဲ့ခေါ်တော့သူစက်နေရကိုရှက်လိုက်တယ်ဘာလေးလိုက်ထိတ်ကောင်းတဲ့ဒီကတခြင်းနဲ့ဖြောပြတာကိုထိတ်ထားစိတ်တော်မမူလားရှုမပြောစရာရှိတယ်မဟုတ်လားပြောစမ်းပါဦးဂျီမေဦးကစီးကရက်တလေးကိုဟမ်ဘာပါနဲ့ယူတောင်းရင်ကျမအောင်မေးတယ်ကိုလည်းတောက်မယ်ကျမစီးကရက်တလေးကိုလှမ်းယူမေးပြူတယ်လှုပ်ပြန်မေးရှင်တကားကလည်းဒီလိုပဲပြီးတော့တောက်နိုင်တာလည်းမဟုတ်ဘဲနဲ့ဂျီမေဦးကစီးကရက်ကိုဝေးရကိုရွှေ့လိုက်တယ်လှိုင်းတကားပြောထားမှုတဲ့ပကိုးကိုပြောင်းမှုကိစ္စလှုပ်ပါဦးကျမပင့်သက်တဲ့ခြိုက်ရှာရင်လည်းပြောလိုက်မိတယ်။ပြောင်းမလို့လား။ကိုကယူမပြောင်းချင်တော့မှတ်လို့ပါ။ဂျီမေဦးကကျမမျက်နှာကိုတိကျစိုက်ကြည့်တယ်။လှရင်ကမှမနေချင်တော့ဘူး။ကိုကြည့်သားရော။သူ့သဘောပဲလိုက်ချင်လဲလိုက်ပေါ့။ဘလို့လဲကွာယူတော့ဟာလဲ။အမေးပါနေတော့မေဦးရဲ့။မင်းအတွက်လိုင်ဝမ်းတာပါတယ်။အဆင်ပြေတယ်မဟုတ်လား။ဂျီမေဦးက secret ကိုထိုးချလိုက်ပြီးတော့ဂျီမေဦးလှူရှာသည်များလှပနေစေမပြေလဲကိုကတော့ပြောင်းရှာချင်နေရတာပဲအင်းပေါ်လေးတနေ့မေဦးတိရနဲ့တယောက်ဘလို့ဖြစ်ကြံခဲ့လဲကျမမေကုံးကအတိတ်ပဲများစွာပါသွားပြီမြည်ဂျီမေဦးကကျမကိုမျက်ခုံးတစ်ချက်ပင့်ကြည့်တယ်ပါလေယူကကိုပြောကမကင်းလို့ချက်လို့လားသူ့သဘောနဲ့သူကိုနဲ့လာတွဲတာပဲသူကစိတ်ကမရှိဘူးကအသားညိုအရှက်မြင့်တဲ့လူကြီးတည်ရမဟုတ်လား
ကိုယ်ပဲမိတ်ဆက်ပေးလိုက်တာလေနောက်တော့သူကကိုမသိအောင်ချိန်လာပါလားလို့တယ်ဒီလူကမိမရှိတယ်ချိန်တန်တော့ထုံးစံတန်ကိုကရှောင်နေရပေါ့သူကတော့စွတ်တိုးဝင်နေမိဟုတ်မတားဘူးလားသူသိအောင်တော့ပြောပြတာပဲလူကြီးကသူ့ကိုကြောင်းထားပေးတယ်တဲ့ခုတော့သူဝမ်းသူကြောင်းနေပြီတဲ့ជីမေဦးပခုံးလေးတွန့်ပြတယ်မေဦးရေမင်းတယောက်တော့တင်းငိမ့်နေပါပြီနော်ជីမေဦးကချစ်စရာရှိမောလိုက်ပါတယ်စိတ်ချပါတငယ်ချင်းဟာကိုကသားသမီးတွေလည်းမွေးထော်အောင်ပါအပြတ်မှာជីမေဦးကအိမ်ရောက်လိုက်ပို့တယ်ကားထွက်ခန်းဒီမှာပြောသွားသေးတယ်ယူရိုဆိုင်ဆရာမကြီးမျက်မြတင်အောင်ကိုရိုကြောင်းနေရှိထားတာဖတ်လိုက်ရတယ်အဲ့ဒီချိန်မှာလေကိုကစိတ်ဝင်စားဖို့အကောင်းဆုံးဇက်ကောင်ပဲ။ကျမတယောက်တည်းအိမ်မနေရတာဆဲရက်ခန့်ကြာသွားပြီ။ကျမမှာရုံးကိုစိတ်မပတာပါတက်နေရတယ်။ကိုကိုကိုလည်းပြန်လာစီခြင်းပြီ။ဒီကြားထဲတူတူရဲ့တရေဟာရုံးမှာလူပြောများလာတယ်။ဦးသားလည်းနဲ့တူတူတို့လဟာပြင်မှာနှစ်ယောက်တည်းမုတ်စားနေတာတွေ့ရတယ်။ရုံးမှာတော့ကျမနဲ့တူတူသိမ့်မဆုံးဖြစ်။တညက်နေမှာတော့ရုံးကနေပြီးအဆောင်သွားပြစ်တယ်။တူတူကိုအခန်းထဲမှာဆန်းသန်းတွေ့ရတယ်။ဟေးတူတူတို့နှစ်ယောက်ရုံးမာတာမဆုံးမိဘူးနော်တူတူရုံးမတက်တာ၅ရက်ရှိပြီတူတူကမျက်နှာမသားမရနဲ့ပြန်ပြေးတယ်မြတ်မြတ်င်းကကျမကိုမျက်စိတစ်ဖက်မှိတ်ပြတော့ကျမဘာမှစမ်းမနေပြက်သူ့ကိုအလုတ်သွင်းပြရဲ့လူကြီးနဲ့လူတွေကသမုတ်ကြတာရှက်လို့ရုံးမတက်တာတဲ့တူတူပြန်ထွက်သွားမှမြတ်မြတ်င်းကကျမကိုပြောပြတယ်အေးလှိုင်းလဲကြတယ်လှိုင်းတော့ဟုတ်ပါမလားလို့စိတ်မကောင်းပါဘူးကွာသူ့ဘက်ကတော့မဟုတ်ပါဘူးဟိုလူကြီးကမယိုးတာအမှန်ပဲအစကတည်းကမဟန်လို့သူ့ကိုတော့ခြေလုံးလက်မခံဖို့ပြောသေးတယ်သူကလည်းအလုတ်သိပ်လို့ချင်နေတာလေအေးပေါ့လေသူများမင်းကလေးတွေအလုတ်လို့စားရတာမလွယ်ပါဘူးကျမတို့နေရာအဆောင်ကနေထွက်ပြီးတော့အင်းအားကံဘက်ကိုရှောက်ခဲ့တယ်ကျမလမ်းရှောင်ရင်းနဲ့ကျမတို့ပြဿနာကိုပြောပြမိတယ်ဒီတော့လိုင်းကအိမ်ပြန်အပ်ပြီးတော့ငွေပြန်ပေးချင်တယ်ပေါ့ဟုတ်တယ်မြညာရေပြီးတော့လာရင်ရန်ကုန်မှာမနေချင်တော့ဆေးကြီးတယ်။နှစ်ယောက်လုံးပကိုးပဲပြောင်းနေချင်တယ်။ကိုကြည့်သားခေါ်လို့ရပါမလား။သူဘဲမှမပြောင်းချင်လို့ရန်ကုန်မှာကပ်နေတာပဲဟာ။ကျမတက်ပြင်းချလိုက်တယ်။ဒီတခါတော့လှိုင်းတို့ပြပြသားသားဆွေးနေရမှာပဲ။သူမလိုက်ချင်လှိုင်းတယောက်တည်းပြန်တော့မယ်။ဆင်းဆင်းဆာဆာလုပ်ပါအောင်ကွာ။တော်တော်ကြာအပြက်ပြက်နဲ့နှာခေါင်းသွေးထွက်နေမယ်။မင်းတို့ဟာမချစ်တာလည်းမဟုတ်ပဲနဲ့။ကျမကအင်းရကန်ဆက်မှာချေချထားရတဲ့ငိုင်းနေမိတယ်။မမကြီးအစလေးကိုရိုနီယောအင်းအားလျှောက်တိုင်းအနာဂတ်တွေအတွက်မျောလင်းချက်တွေကျင်းနူးစရာတွေကိုတွေးပြီးတော့အမြဲပျော်ခဲ့တယ်။အခုတော့ချီနာရောက်ရင်ကိုဘဝမှာရှီမန်းတာတွေမဖြစ်ခဲ့ပါလားလို့တတိယပြီးတော့ငိုချင်တယ်။မမတင်ကကျမလက်တွေကိုစုပ်နေပြီးတော့အားပေးရှာပါတယ်။ကိုကိုပြန်လာပြီနော်။ကိုကိုသိပ်ပင်ပန်းနေလားယင်။ပါရောတိတ်အားငယ်နေရပဲလားကိုကိုကကျမပခုံးလေးကိုစုပ်ကိုင်းကနှစ်ပူးပြင်ကိုညင်သာသာနမ်းပါတယ်အားငယ်စရာတွေလဲမထွေးတော့ပါဘူးကိုကိုရဲ့ကိုကိုနဲ့တော့ဆွေးနွေးကြတာလေးတွေရှိတယ်ဖြည်းဖြည်းပေါ်လာရကဲလားကိုကိုကကျမကိုအိပ်ရာစီဆွဲခေါ်သွားတယ်ကျမကိုရှင်ငွေနဲ့အချာကြီးဖတ်ထားလိုက်ပါတယ်ကိုကိုကျမလူးလုံးမိခေါ်လိုက်စဉ်ကိုကိုအိပ်ပျော်နေပြီကိုကိုမျက်နှာကိုငေးမောရင်းနဲ့ကျမရှင်ထဲမှာအမြင်မသိတဲ့ဝေဒနာတရခံစားရတယ်။မနက်လင်းလင်းချင်းကျမအိပ်ရာထားဆေးသွားတယ်။ရုံးပရက်မလို့ကိုကိုကြိုက်တဲ့ဟင်းလျာတွေကိုရွှေးဝယ်လာတယ်။ချွေးတလုံးလုံးနဲ့ချက်ပြုတ်နေသေးကိုကိုကသဘောကျစွာကြည့်နေတယ်။သိပ်ပံမဝါရှိခဲ့တဲ့စာတပိုက်ကိုတရိယာမိတယ်။ကိုကိုအိမ်တော်တန်းတစ်ချောင်းလုံးမှာခန်းနာဆုံးပြင်ဆင်ထားတဲ့ထမင်းဝိုင်းကိုကြည့်ပြီးပြောလိုက်တယ်။ဘာများလဲကိုကိုရဲ့ဆရာကတော်ကြီးကចောင်းသူတွေကိုဟင်းချက်တင်တာလေ။ကမွန်ချေရဟင်းချက်နေနေပဲတင်နေတဲ့ကျသားဟင်းချက်နေလဲတင်ထပ်ပါတယ်တဲ့ဝယ်မချက်နိုင်လို့မတင်ရတာတဲ့ကျမကပြောပြီးတော့ကိုကိုထမင်းမကန်တဲ့ဟင်းတွေကိုခတ်ထည့်ပေးလိုက်တယ်ကိုကိုအားရပါရစားရကြည့်ပြီးကျမကျဉ်းနှုံးမိပါတယ်ကျဉ်းနှုံးမှုနောက်ကတပြင်းတစ်ချက်ကရှိုက်လိုက်သေးတယ်လိုင်းတို့ယူထားတဲ့ငွေပြန်ပေးဖို့ကိစ္စဘယ်လိုလုပ်မလဲကိုကိုထမင်းစားပေးလျင်ကျမပြောချင်တဲ့စကားပြောရင်စားလိုက်မိပါတယ်ဖွားမြက်စာပနာဝိုင်းဝန်းကူကြလို့ပြီးသွားပြီအကျွေးလဲတင်သွားတယ်ကိုရိုဝိုင်းဆက်ရမှာပေါ့ငွေထွက်တော့ပြင်မမခံပါနဲ့ကိုကိုရဲ့အိမ်ပြန်အပ်ပြီးတော့ပြန်ပေးလိုက်ပါနမို့ဆိုကြည်ကြည်သူစားကျင်းနဲ့မှမဟုတ်ဘူးတဆူကိုကိုရောဘယ်မှာသွားနေမလဲလိုင်းကိုကိုကကျမကိုချင်းမေးလာတယ်ကိုကိုကိုရိုင်းကငွေထွက်ပြောမထွက်ရတာဖြစ်တယ်ပြန်ပေးလို့ပုံရပါတယ်
လိုင်းတော့ဘကူမှပြန်နေစင်းနေကိုကူလည်းလိုက်ခဲ့ပေါ့အလုပ်ပြောင်းလို့မရအောင်ထွက်လိုက်ပါလားကိုကူစေးရောင်းဆိုင်ဒီထက်ရပါတယ်ခုတိုင်းဆိုကိုကူလည်းယာရုတွလာတာမှမဟုတ်တာလိုင်းလည်းစေးဘဝတက်ဖို့မလွယ်ဘူးရန်ကုန်မှာလည်းလူမှုစိတ်ကလုံးဝအောင်လုံးလည်းချလည်းလိုက်နေတာကိုကူအံ့ဩသွားတယ်ကျမကိုလည်းမဖြစ်နိုင်တာတွေပြောနေရလားအထူးဆန်းကြည့်နေတယ်ချမ်းချမ်းဖန်ဖန်လိုက်ရဲ့အလုပ်ထွက်ပြီးစေးရောင်းဆိုင်လို့စေးရောင်းတော့ဘလောက်ရမှာလဲကိုခင်မမောင်ခိုးလို့မှဖြစ်မယ်ပြီးတော့ရွှေကောင်ပြစ်ပြီးတောမှနေချင်ရတယ်လို့ကိုကိုကလည်းဘကိုကတောမဟုတ်ပါဘူးကိုကိုရံကောင်ကဘလောက်များကောင်းလို့လဲပျော်ရွှင်စရာတွေမမောစရာတွေရှိတာတော့မှန်ပါရဲ့ဒါပေမဲ့ကိုမမခံစားနိုင်တာများစုကလည်းလှိုင်းလို့လို့ပဲသူများတိုက်ကြည့်နေနေရပါမယ်ကိုကတဲတာတာနဲ့နေရတာသူများကားစင်းနေပါမယ်ကိုကလမ်းလျှောက်နေရတယ်သူများကပေါ်ဆန်းမွှေးတို့ငွေကြွေးတို့စားနေပါမယ်တော်ပါလိုက်ရလိုင်းပြောလိုက်စိတ်ပြက်စရာကြီးပဲကိုရောက်နေတဲ့အချိန်ဒီမှာစိတ်ချမ်းသာအောင်မနေတတ်ဘူးကိုကုတ်နေနဲ့ရန်ကုန်ကခွာဖို့လုံးဝစိတ်ကူးရရပါမပေါ့ခါခါတီးတီးဖြစ်နေတယ်အလုတ်ထွက်ပြီးလိုက်ဖို့ကဝေးလာဝေးကိုကိုတို့မျိုးရွာအရာရှိရှာကံမျိုးရုံမလို့အချားလို့ကိုချင်မကြီးကျမအလိုသာဖြင့်တောမှာချမ်းဝဲစိုက်ပျိုးရေးမွေးမြူရေးဒါလှုပ်လိုက်ချင်တယ်ကိုကိုကတော့အိမ်လို့ကိုစိတ်ဝင်စားသူမလို့တူရင်းကင်ပေါ်တော့မှရှောင်းလေလို့ပဲစိတ်ကူးမှာမဟုတ်ကဲဒါဖြင့်ကိုကိုရေတကယ်ပြဿနာလိုင်းတို့ဘမနေကြမလဲကိုကိုတို့အိမ်မှာနေပါလားလိုင်းရေခုစုဖွားမြင်လည်းမရှိတော့ဘူးအိမ်မှာဖေဖေရလွယ်မမမတ်ရှက်တီမဲ့လူရောမရှိတော့ဘူးဖေဖေရလည်းတက်ကြည့်ပြီဒါနဲ့ပါဆိုကိုကိုတို့အိမ်လိုက်နေဖို့ခေါ်တာ၃ငါရှိပြီတကယ်တော့နေလို့မဖြစ်မှန်းကိုကိုသိပြီပါတယ်ကြံရမရလို့ပြောခြင်းလို့ကျမထင်ပါတယ်မဖြစ်ဘူးလို့ဘယ်နှခါပြောရမလဲကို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 တို့အိမ်မှာနေဖို့ရေကိုကိုမှနေဖို့ရယ်ဆိုရရတကယ်ပြဿနာမဟုတ်ပါဘူးကိုကိုတကယ်ဖြေရှားမှလှိုင်းတို့အိမ်တော်လေးဆက်လက်တည်တဲ့အောင်ဘလို့ဖန်နေရမလဲဆိုတာပေါ့လိုက်စကားနည်းနည်းလိုက်လားကိုကိုတို့နှစ်ယောက်တည်းဆက်နေနေအောင်ဒီထက်စပေါ်နေတဲ့အိမ်ကိုရှာကြတာပေါ့ကျမကောင်းအောင်အသားရမ်းပြတယ်ဒီခေတ်မှာစပေါ်နေနေနဲ့အိမ်ရဖို့ဆိုတာစိတ်ကူးရင်အိမ်မက်တာဖြစ်လိမ့်မယ်အိမ်ရှင်တွေကတဦးဆင်းသွားရင်နောက်တဦးစီကနေပူတောင်းဖို့အသင့်ရှိနေတာသူတို့လည်းစိုးမစိုးသားအစစအရာဈေးကတက်နေရမဟုတ်လားလူတွေကလည်းများလာတယ်တိုးပွားလာတယ်လူနဲ့အမျှနေစရာနေရာကလည်းတိုးပွားလာမှာမဟုတ်ပဲဝိစာစားစရာတွေများလာမှာမဟုတ်ပဲလူတယောက်တည်းအရေးကြီးဆုံးကစားဖို့နေဖို့ဝတ်ဖို့မဖြစ်နိုင်တာတွေမပြောပါနဲ့တော့ကိုကိုရဲ့လိုင်းတို့အတူနေသမျှဒုက္ခတွေရှင်းဆိုင်အောင်ပါပဲတကယ်တော့လက်မထက်ပဲရှင်းစားပဲထားနေခဲ့ရင်ကောင်းပါစီစံလိုက်မှာဘလို့အတွင်းမျိုးတွေဝင်နေပြီလေဒီတခါတော့တက်တည်နေတာလှိုင်းကိုယ်တိုင်ဖြစ်နေပါရောလားအိမ်ောင်ကြီးအဖေဒီမှာရှင်မကြီးရဲ့ပြောပါတော့ပြောပါလိုင်းတို့အားလုံးလက်မြောက်ရှုံးပေးချင်နေပြီကိုကိုကကျမကိုနားမလဲဆိုတာကြည့်နေစေဖြစ်ပါတယ်ကျမမျက်လုံးအိမ်တွင်မှာတော့မျက်ရည်တွေနဲ့ပြေးရှမ်းလာတယ်ကိုကိုကကျမမျက်နှာကိုရှင်ဝင်တွင်းသို့တွင်းကတက်ပြင်းကိုရှာလိုက်တယ်ကိုကိုတို့နေရာလောအေးအေးချမ်းချမ်းနေနိုင်မဲ့နေလန့်ကိုရှာပြရစီအောင်လိုင်းရဲ့ရှောင်းဆဲချိန်မှာကျမဈေးဝင်ဝယ်ရတယ်38လမ်းဈေးခွာတက်လက်ဈေးကျုံရဈေးမှာဝယ်တယ်ယနေ့တော့38လမ်းဈေးကိုဝင်ပြတယ်ကိုကိုရိုရင်နဲ့နေတော့ဒီဈေးမှာမျက်နှာတိများနဲ့မကြခဏစုံတယ်ဒီနေ့တော့ကိုကိုရိုလမ်းထဲကစကားပြောကောင်းတဲ့ထုံမြကြီးနဲ့တွေ့တယ်ကျမအလှဉ်စလို့ဈေးဝယ်တာမလို့တာမန်အပြုံးနဲ့သာနှုတ်ဆက်ပြီးဆက်လျှောက်ခဲ့တယ်ထုံမြကြီးကတစုံတစ်ခုကိုပြောလိုဟန်နဲ့ကျမနောက်လိုက်လာတယ်ဘာတွေဝယ်မလို့လဲတူမဘာတွေဝယ်ရမှမသိပါဘူးထော်ရဲ့ပစွန်နဲ့နဲ့ဝယ်ပြီးတော့ဖလန်တာဝေးကြောင်ရင်ကောင်းမလားလို့အေးလေညီတို့လည်းတော်ချက်သေးသွားမှာပဲသူစကားကစမ်းတယ်လို့ဖြစ်နေတော့ကျမခိတရလိုက်မိတယ်ရှင်အော်တော်မြင့်ဆုံးတာဆေးကူရာတချို့ကတော့ငွေတော်ကုန်သွားတယ်ဆိုသူတို့ကလည်းအေးတော်ရုံလောက်တာမဟုတ်ဘူးအသူကခန်းနာတော့မှခန်းခန်းနာနာချချင်လားကြွားချင်တာအလွန်ပဲတေးတဲ့သူကလည်းသေးပြီးတာ哦ကျမဘာပြောမှန်းမသိသူစကားကိုစောင့်နာထောင်နေတယ်ဒါနဲ့နေရောငါနဲ့တော့မဆိုင်ပါဘူးငွေကသူတို့ကဆက်မလားညီတို့ကဆက်မလားကျမပြီးတော့တွေ့လိုက်မိတယ်ဒီမိန်းမကြီးကအတိုးပေးငွေချေးသူတို့ဖြစ်ကြောင်းသိလိုက်ရတယ်ဝိုင်းဆက်မှာပေါ့လေအင်းငွေကဘလောက်ပါလဲကျမရောရောင်ရေးမသိမသားစကားထောက်ကြည့်ရပါတယ်မောင်ချီတာလာယူသွားတာပဲလေတထောင်ရေပေါ့ဟောဟုတ်လားကိုကိုကငွေချေးရတယ်ဒါပြောတယ်ဘလောက်လို့မပြောလို့ပါကျမသွားအောင်မယ်နော်အေးအေးကျမတို့ဈေးကိုပင်ဖြောင်းအောင်မွေးနိုင်မဲ့အိမ်ကိုပြန်လာတယ်ကိုကိုမရောက်သေးအခုတလောကိုကိုက
ငင်းငင်းငါရှိလာပါတယ်။ကျမမသိအောင်ပြဿနာတွေတယောက်တည်းဖြေရှင်းနေပြီထင်ပါတယ်။ငွေကိုအားလုံးသဘောတူချိတာလားကိုကိုတယောက်တည်းနဲ့ချိလားမသိ။ဒီမိမကြီးကအတိုးယူရလဲမြား။တရာကို10တိုးဆိုလား။ကျမကိုကိုလည်းဖွင့်တော်မမေ့ရက်တက်နိုင်လျင်တော့ကျမလည်းကိုကိုမသိအောင်ကိုကိုပြဿနာကိုရှင်းပြလိုက်ချင်ပါတယ်။ကိုကိုမှအကျွေးတစ်ထောင်တင်နေပြီ။ဒီကျွေးကိုဘယ်လိုဆက်မလဲ။ကျမတဖြည်းဖြည်းဖွင့်ပြောမှဟာကရေရဆက်မလာတလားတလားအကျွေးသာဖဲဆက်ရင်လာကထုတ်ပြရတယ်လက်ထဲတပြားမှကျမယ်မထင်ကျမကလည်းရောင်းစရာရွှေတို့ရွှေစားတွေကကုန်တလောက်ရှိနေပြီအဝတ်သက်ဝယ်ခြင်းနိုင်အဟောင်းတွေကိုခြားရခြားရရောင်းရသဖြင့်အဝတ်ဟောင်းမှရောင်းစရာမရှိနောက်ဆုံးလူစီကဘူးကုန်မယ်မကြံတော့ကြည်ကိုကိုမှကျမမသိတဲ့ခက်ခဲတွေရှိနေလားလို့ကျမလည်းကိုကိုအိပ်ပျော်နေစဉ်ကိုကိုနဲ့မကွာကိုင်ဆောင်လေးရှိတဲ့တနားလေးကိုခိုးဖက်လိုက်တယ်တရားရည်ထဲမှာထူးထူးခြားခြားရေးမှတ်ထားတာမတွေ့ရ။ရုံးကငွေစုငွေချေးအတင်းရဲ့ငွေချေးရန်ဖြည့်ထားတဲ့လျှောက်သားကိုတွေ့ရတယ်။ချေးယူမယ်ငွေက900ချက်ဆက်မဲ့ကာလာ10လ။ကျမတပြင်းကိုတွင်နေချတယ်။ကိုကိုကလည်းစိတ်ဆင်းရအောင်ဘာမှမေးချင်တော့တခုခုကိုဆုံးဖြတ်ဖို့စဉ်းစားလိုက်တယ်။နောက်ဆုံးရတိပြတ်ဆုံးဖြတ်ပြီးတော့ကိုကိုကိုရင်ဆိုင်လိုက်ပါတယ်။ဒီမှာကိုကိုလိုင်ပြောတာကိုတိချာနားထောင်ပါဦး။လိုင်းတို့အိမ်ခန့်ကိုပြန်အပ်လိုက်ရအောင်ပြန်ရမယ့်စပုံငွေကိုဆက်စရာရှိတာကိုဆက်အဲကြည်ကြည်သူစားတို့ပေးပြီးတော့လိုင်းတို့ငွေပြန်စုမယ်လေငွေစုပြီးမှနောက်ထပ်အိမ်ရှာတာပေါ့မဟုတ်ဘူးလားအိမ်ပြန်အပ်ပြီးတော့ဘယ်မှာသွားနေမလဲကျမကိုကိုမျက်နှာကိုမကြည့်ဘဲနဲ့ခပ်ပေါ်ပေါ်ရေကပြောလိုက်တယ်ဒီလိုလေးကိုကိုရဲ့အကြံကုန်ဂလုံးဆက်ချက်ရတာပေါ့လိုင်းကမီးတို့စီခဏပြန်နေကိုကိုကကိုကိုတို့အိမ်မှာပြန်နေဒီစားတဲ့ငွေကိုစုတာမကောင်းလားယင်ပြီးတော့ကိုကိုဆူစမ်းမအောင်ပြီးတော့ဘာဖြစ်သေးလဲဟိုလိုင်ပကိုးအလုပ်ပြောင်းဖို့တင်ထားတယ်ကိုကိုကကျမကိုရှိဝေးစွာကြည့်နေတယ်လိုင်ကိုကိုကိုပြစ်သွားတော့မလို့လားကျမကမန်းကရန်ထပြီးတော့ကိုကိုရဲ့လက်မောင်းတွေကိုစုပ်ကိုင်လိုက်မိတယ်မဟုတ်ပါဘူးကိုကိုရဲ့ဒီနည်းပဲရှိလို့ဒီနည်းပဲကြံရတာပါခုလဲလိုင်လို့သမီးလေးကိုပြစ်ထားရတာပဲလေကိုကိုမှတိထက်ကောင်းတဲ့နီလန်ရှင်လည်းပြောပါအောင်ကိုကိုရဲ့ကိုကိုတွေ့ဝေးသွားတယ်အဲ့ရပေါ်လှဲပြစ်ပြီးတော့မျက်နှာချက်စီကိုငေးနေတယ်။အိမ်အတွက်အိမ်နောက်အတွက်ကိုကိုတော့ကရောက်နေရကိုမကြည့်လို့ပါ။ကိုကိုသာသူ့အိမ်မှာပြန်နေရင်ကျမတို့မိသားစုတော့အဆင်ပြေသွားမယ်။ကိုကိုတို့မှဟန်သာရှိပြီးတော့လက်ထဲမှာငွေတစ်ပြားမှမရှိ။အကိုကြီးကိုထွန်းတာလည်းမထောက်ပံ့နိုင်တော့အဖေပင်စင်လာစာလည်းမဖြစ်စလောက်။ကိုကိုသာတာဝန်မျှယူလျင်ဖေဖေစိတ်ချမ်းသာပါလိမ့်မယ်။အိမ်စပေါ်ငွေပြန်အလင်အကျွေးဆက်ဖို့သာရှိတယ်။ကြည့်ကြည့်သူစားတို့အတွက်လည်းမဟုတ်တော့ငွေရကုန်ပြီးနေပြီကျမတို့နှစ်ယောက်လက်တွဲဖြုတ်ပင်နဲ့ဖြစ်သည်မရှင်ဆိုင်ပါစို့အကျွေးဆက်ရမယ့်ငွေနဲ့ကုန်ကြမ်းစစ်ထွေထွေနှုတ်လိုက်ရင်စားဖို့ပင်ကြံတာမဟုတ်တနေ့တနေ့စိတ်ညစ်ရတာနဲ့အသက်တူမယ်ပြောစရာလဲရှာတွေ့မှာမထင်ရန်ဖြစ်ပြီးမှလမ်းခွဲရတာနဲ့စားရင်တော့ဆေးရနဲ့မလွဲတာလို့ခွဲရတာတုံးမယ်ကျမအိတ်မပြောဘဲနဲ့ကျိုးစားကမျက်စိမိတ်ထားသောကုကုဘေးရနေ၍တပြင်းကိုခိုးရှိုက်ကမျက်ရည်မချမိအောင်ငုံနေပါရဲ့မနေနေလိုက်ခွင်းတလာရှုမယ်နော်ဟုတ်ကဲ့ရှင့်ကျမမမင်းနေမကောင်းလို့ပါဘကိုးကလူကြုံနဲ့ခေါ်လိုက်လို့ပါတန်ကျိုးစားပြနိုင်ပိုကောင်းတာပေါ့လုတ်သက်ခွင်းကသုံးလျက်တော့ကျွတင်ရတယ်ဒါပေမဲ့လုတ်ပြလိုက်ပါမယ်လေကျေးဇူးပါပဲဦးလေးရဲ့ကျမခွင်းစားတင်ပြီးတော့အိမ်ပြန်လာတယ်အိမ်မှာကုကုမသိအောင်တိတ်တဆိတ်ပြင်လာတဲ့အဝတ်အစားကိုရှူတယ်ကိုကိုအတွက်အသင့်ရထားတဲ့ဆောင်စပွဲဝတ်တင်ပြီးပူရာယုံထွက်ခဲ့တယ်။ဒီတခါတော့ကျမနေထိုင်ခဲ့ရအင်္ဂလိပ်ကိုငယ်ဆောင်ရင်းများလှဲ့မကြည့်၊ညရည်လည်းမကျ၊ရှင်ထဲမှာနာနေတယ်။ကိုကိုရဲ့အိမ်တော်တစ်ခုကိုချစ်နဲ့ထူထောင်ပြည့်စုံပြီလို့ထင်နေတာ။ဒီကရန်ကြာစိတ်ကူးရင်နဲ့လက်တွေ့ဘဝတခြားစီ။လိုင်းတို့ချစ်ခဲ့တော့ဆီပြက်တနာဆန်ပြက်တနာမတွေးခဲ့ဘူး။နေစရာဆိုတာရှာရင်တွေ့မှာပဲလို့ထင်နေ။တကယ်တော့နေဖို့စားဖို့ဆိုတာအစ်စ်ထက်ကြီးမားတဲ့ပြဿနာတွေပါလားဆိုတာသိခဲ့ရတယ်။ဒီလိုပဲလူလောကဓမ္မတာအိမ်အောင်ပြုကြတာမဆန်းပါဘူး။အိမ်အောင်ရှင်တွေမှကဘာနဲ့အဝတ်မှာစားဝတ်နေစက်တဲကြတာလေကဘာနဲ့အဝတ်မှာထီတန်တွေကိုမခံနိုင်လို့သာအိမ်အောင်ကွဲကြစရန်ဆိုရင်ခက်ရကြည့်ရဲ့။ဒါပေမဲ့ကိုကိုရဲ့နေစင်တဲ့အများလူတွေကဒေါသထမ်းကြတယ်။ကိုချင်းစာတရားခေါင်းပါတယ်။ညတာစိတ်ကင်မဲ့တယ်။မိမိတဝမ်းတစ်ခါဝါဖို့အတွက်ခြေထောက်တနေရာစာရဖို့ဆိုရင်တစ်ဖက်လိုခွင့်ရင်နည်းနည်းမှမပေးနိုင်ကြဘူးဒီလိုမျိုးစိတ်ထားတွေကလူတွေရဲ့ရှင်မှာတစားတစားကြီးထွားနေတယ်
ကိုကျင်လျာပဝန်းကျင်မှာတော့မလွဲတာမရှောင်တာလွှမ်းမိုးစားပြုနေတယ်။ကိုယ်တိုင်ပါဝင်ရမယ့်မိသားစုပေါ်မှာပါဝင်ရောက်နှောက်ရှက်လာပြီဆိုရင်တော့လူတွေကအိမ်အောင်မပြုတ်ပဲတူရဲရက်တင်နေရမှာကောင်းပါလေရောမယ်။တယောက်နဲ့တယောက်ချစ်ကြလုံးလို့အတူတူနေခဲ့ကြတဲ့လိုင်းတို့နှစ်ယောက်မှာချစ်တင်စကားဆွနေကြမဲ့အစားနေ့စဉ်စားဝတ်နေပြဿနာတွေအကြောင်းကိုလည်းစဉ်းစားပြောဆိုနေခဲ့တယ်။အိမ်တော်တက်တန်းတစ်လျှောက်လုံးကိုကိုအတွက်ရောလှိုင်းအတွက်ပါကျင်းနူးစရာဆိုလို့တကွက်တလေးမှမတွေ့ခဲ့ရပါဘူး။လှိုင်းတို့ရဲ့အိမ်တော်လေးကိုနေမျိုးမျိုးနဲ့ကြားကန်ခဲ့ပါပြီ။အခုတော့လှိုင်းမှာအင်အားမရှိတော့ဘူး။ခြေကုန်လက်ပန်းကျနေပြီ။ဒီတော့လှိုင်းလက်မြောက်ရှုံးပေးလိုက်ပါပြီ။စိတ်သက်ပြောင်းညံ့သူရဲ့လို့လှိုင်းကိုတတ်မှတ်ရင်လည်းခံရမှာပါပဲ။ကိုကိုလှိုင်းလှုပ်လှက်ခွင့်ပေးပါရယ်။လှိုင်းတော့သမီးလေးနဲ့အတူကိုကိုရဲ့လှိုင်းရထားဝေါ်တာကျမရဲ့ရှင်ထဲမှာပဲ့တင်ခတ်သွားပါတယ်။ကျမမျက်စိအလုံးစုံကဘာမှတဲတဲကွဲကွဲမမြင်ရ။ကျမစိတ်ထဲကိုကိုတယောက်ကျမစီပြေးလာနေလို့ထင်တယ်။လိုင်းလိုင်းအိုးကိုကိုပါလား။တကယ်ကိုကိုပါပဲ။ကျမထင်နေခြင်းမဟုတ်။ကျမဘေးကဘရင်ပေါင်နာမှာကိုကိုရောက်နေတယ်။ကိုကိုလိုင်းသွားမယ်ဆိုတာဘယ်လိုသိ။ကိုကိုမျက်နှာမှာချွေးပြန်နေတယ်။ကိုကိုကအသက်ကိုပြင်းပြင်းရှူနေတယ်။လိုင်းရောကိုကိုဖုန်းဆက်မိတယ်။ဒီနေ့တော့လိုင်းခွင့်တယ်မိအိမ်ပြန်သွားတယ်ဆိုတာနဲ့နေများမကောင်းလားလို့အိမ်ကိုလိုက်ခဲ့တာလိုင်းရဲ့စာကိုတွေ့ရော။ကျမစိတ်ထဲအန်ကိုတင်းတင်းကြိတ်မိတယ်။လိုင်းရဲ့ကိုကိုဘာလို့ရမှမသိတော့ဘူး။ကိုကိုကရထားပေါ်တက်လာတော့မလို့ကျမကိုပဲဆွဲခေါ်တော့မလို့ဖြားများနေတယ်။ကျမမလုံးမရှက်ကြောက်ရွံ့တဖွဲမြဲမြဲမြန်မြန်ကြီးထိုင်နေတယ်။ဒီနေရာမှာကျမကိုယ်တိုင်ဘလို့မှကြောက်ရွံ့ပဲမနေနိုင်။အေးပါလေလိုင်းကိုကိုကိုတားလို့လည်းမရတော့ပါဘူးချိန်မဲ့လိုင်းရဲ့လိုင်းစိတ်ပြေလက်ပြောင်းနေပြီးတော့ပြန်လာခဲ့ပါလိုင်းစာရရလို့တော့ကျမကစကားတစ်ခုကိုကြိုးစားရပြောလိုက်ပါတယ်ဒီလကောင်ရဲ့လိုင်းတို့အိမ်ကိုပြန်ယူဖို့အင်ရှင်ကိုပြောခဲ့ပြီနောက်ငားမဲ့လူကတော့အိမ်ကိုလာကြည့်ပြီးဆံငွေပေးသွားပြီလေအိုးလိုင်းရဲ့ကိုကိုအခက်ခဲတွေကိုလိုင်းသိတယ်ကိုကိုလိုင်းလဲဝိုင်းပြီးတော့ဖြေရှင်းတတ်ဘူးလိုင်းတက်နိုင်တာဒီနည်းပဲရှိတယ်ဒုတိယကျင်းရထားအိုကိုဆွဲလိုက်တယ်ဘေးနေရာလေတစားတစားရွှေလျားစားပြုနေပြီကိုကိုကငင်းငင်းငငိုင်းနဲ့စက်သေးသေးကရှက်နေတယ်ကိုကိုမျက်လုံးစုံကမျက်ရည်ဝဲလျက်အငုံလွဲတဲ့ကျမမျက်ရည်မကျတော့ပါကိုကိုတွင်ကဝိုးဝါးပြောက်ွယ်စားပြုမှမျက်လုံးကိုစုံမဲလိုက်တယ်ထိုခါမှမျက်စီထဲမှာအသွင်အမျိုးမျိုးကိုပြူးပြူးပြက်ပြက်မြင်နေရပါတယ်အတန်မျိုးမျိုးကိုဝိုးရွားချားနေရတယ်။ခေါင်းထဲမှာရှိဝေးလာတယ်။ကိုကိုရဲ့မျက်ရည်ဝဲသောမျက်နှာ၊ချီမေဦးရဲ့ဝန့်ထည်သောအပြုံ၊တူတူရဲ့နွမ်းလျသောအသွင်၊တီရာနွယ်ရဲ့မချိမဲ့မြင်ရှဲတန်လေး၊ထွေထွေရဲ့ကြည်ခွဲနေသောရှိုက်တန်တဲ့တဲ့။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့စာရေးဆရာမမမအင်းလျာရှိတာထားတဲ့ပျောက်တော်လမ်းမှာစံတော်ဝါဆိုတဲ့ဇလန်းလေးရဲ့စက်သိမ်းမိုင်းကတော့ဒီနေရာမှာနေပြီးဆုံးသွားပါပြီရှင်။နောက်ထပ်လည်းတစ်ဆက်ပေးဖို့ဇလန်းကောင်းလေးတွေချက်ရှိသေးရကြောင့်ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်ရွက်ကြည့်ရှုအားပေးနှဆင်လို့ရပါပြီရှင်။နှဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။ပရိသတ်များအားလုံးလည်းကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။